Love Story Channel ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ပရိသတ်တွေအားလုံးကိုဒီနေ့မှာကျွန်တော်တို့ Channel ကနေတင်ဆက်ပေးသွားတဲ့ဇာတ်လမ်းကတော့စာရေးဆရာမစုမြတ်မမွန်ရေးသားထားတဲ့ချင်းချံရဲ့သောသစ္စာဆိုတဲ့ဝတ္ထုဇာတ်လမ်းဖြစ်ပါရှင်။ဇာတ်လမ်းမစသေးခင်မှာတော့အရင်ဆုံးကျွန်တော်တို့ရဲ့ Channel ကို Subscribe နဲ့ Notification ခေါင်းလောင်းလေးဖွင့်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်။ကျေးဇူးများကြီးပါတယ်ရှင်။ဒါဆိုရင်တော့ဇာတ်လမ်းကိုအခုပဲစတင်လိုက်ပါတော့မယ်။ကျင်းကျင်ရတော့တစ္ဆာဆိုတဲ့ဝိတုဇလန်လေးရဲ့အပိုင်းတစ်ကိုအခုပဲနားဆင်ရမှာဖြစ်ပါရဲ့ရှင်။မိုးမန်ကျွန်တော်ဘဝမှာငယ်စဉ်ကတည်းကအစပြုပြီးတော့ဒီနေ့ဒီအချိန်ထိကျွန်တော်ဆန္ဒရှိသမျှအရာအလုံးဖြစ်ခဲ့တာကြီးပဲ။မရဘူးမရှိဘူးဆိုတာဘယ်တော့မှမရှိစေရဘူး။ဖေဖေနဲ့မမေကကျွန်တော်အလုံးရှိသမျှအရာအလုံးကိုကျွန်တော်တောင်းဆိုစရာပုံမလိုဘဲနဲ့ပြေဆုံးပေါ်ရှံအောင်ဖန်တီးပေးခဲ့ကြတယ်။ဘဝမှာအကောင်းဆုံးဆိုတာတွေအညွတ်အဖူးဆိုတာတွေနဲ့အမြဲတစေကြုံတွေ့ခဲ့ရတဲ့ကျွန်တော်အနာမှာလေကျွန်တော်အလိုကိုဖြည့်ဆွမ်းပေးမဲ့သူတွေမျက်နှာတစ်ချက်အညွတ်မခံသူတွေဒုနဲ့ဒီအပြည့်ပင်ဖြစ်ပါတယ်။ကျွန်တော်ကဘဝမှာလည်းပထမဆိုတာကိုတော်တော်လေးကိုနှစ်ချိုက်လိုလာတဲ့သူလေးဖြစ်နေပြန်သေးရကြောင်းကိုယ်ပိုင်အစွမ်းစလည်းမနှဲစေရဘူး။ကျွန်တော်ရဲ့ထက်မြက်တဲ့အရေးချင်းကြွယ်ဝတဲ့ပိုင်ဆိုင်မှုတွေနဲ့အတူတသက်တာလုံးမှာလူတိုင်းတာတိုင်းရခဲ့တာကြောင့်ဘယ်မိန်းမတစ်ယောက်ကိုမှခက်ခဲရချက်ဖို့လည်းစိတ်မကူခဲ့ပါ။ကျွန်တော်တို့လူမျိုးအနာမှာမိန်းကလေးဝဝိုင်းလည်နေခဲ့ပေမဲ့လည်းတွဲဖို့ပျော်ဖို့စိတ်ကူးလည်းမရှိခဲ့ပါ။မိန်းမတစ်ယောက်ကိုအချိန်ပေးဖို့စိတ်ကူးလည်းမရှိသလိုယူရကျနာကျန်တဲ့စိတ်လည်းမရှိပါဘူး။ကျွန်တော်ရဲ့မျက်နှာကိုအရေးလိုကြည့်ပြီးတော့ကျွန်တော်စိတ်ထဲမှာဘာရှိရဲဆိုတာသိနိုင်စွမ်းနဲ့ကျွန်တော်ဘာလုပ်လို့ဘာပြောပြောအမြဲကောင်းငြိမ်ပြီးတော့နားခံပြီးတော့ဇနီးမယားတစ်ယောက်ရဲ့အရေးချင်းပြေးဝစွာရှိတဲ့အင်မတန်ကျိုးနွံပေပြားတဲ့မိန်းကလေးတစ်ယောက်ကိုအချိန်တရင်လက်ထက်ရတော့မှမို့ကျွန်တော်ကအချစ်ကိုလည်းစိတ်မဝင်စားမိန်းမတွေကိုလည်းမျက်နှာစရာရဲလို့ဘယ်တော့မှသတ်မှတ်ခဲ့ဘူးခြင်းလည်းမရှိခဲ့တာဖြစ်ပါရဲ့ဂုံသစ္စာသူမကလူလူချင်းညတာထောက်ထားမှုတရားမျှတမှုတွေကိုအင်မတန်လှူလာသူဖြစ်တဲ့ငွေကုံကြေးကုံပညာကုံတွေနဲ့မာနမိုးတက်နေတဲ့လူစားမျိုးကိုလည်းနည်းနည်းလေးမှကြည့်ရတဲ့သူမဟုတ်ပါဒါမျိုးကြုံလာရင်လည်းသင်ငန်းစာကောင်းကောင်းကြီးပေးတတ်လိမ့်ရှိတယ်သူမကိုယ်တိုင်ကကြေးရတဲ့အတိုင်းဝိုင်းကဖြစ်လင့်ကစားသူမကငွေရီကုံတွေဖုံးလွှမ်းထားတဲ့ရေပေါ်စီလူတွေကိုလည်းအင်မတန်စိတ်ပြည့်လာတဲ့သူလည်းဖြစ်ပါရဲ့သူမရဲ့ဘဝမှာပညာငွေကြေးအစစအရရာပြည့်စုံနေခဲ့ပေမဲ့မိဘရဲ့မျက်ချာတရားကိုတော့ငယ်စဉ်ကတည်းကငံ့မော့ခဲ့တာကြောင့်တူနဲ့တူအပြန်အလှန်လေးစားတဲ့မျက်ချာတရားကိုလည်းအလွန်မင်းကိုတန်ဖိုးထားခဲ့ပါရဲ့အဲဒီလိုတန်ဖိုးထားတတ်အောင်လည်းသူမရဲ့ဦးလေးလည်းဖြစ်တယ်မိဘလည်းဖြစ်တယ်ကျေးဇူးရှင်လည်းဖြစ်တယ်လေလေကနားလေသိမြင်စေခဲ့တာဖြစ်တယ်လေလေးရဲ့အဆုံးအမစကားတွေကြောင့်သူမဟာတရားမျှတမှုကိုကြိုက်သူထက်မြက်ရဲဝတ်မှုကိုကြိုက်သူနဲ့အမှန်တရားဘက်ကရက်တည်သူတယောက်ဖြစ်လာရပြီးတော့ကိုယ့်မျက်လုံးထဲမှာမတရားတာတွေ့ရင်တော့လူလူချင်းမတူသလိုမတန်သလိုလုပ်ရင်လည်းနည်းနည်းမှအသီးခံလေးရှိသူမဟုတ်ဘူးလို့နာမည်ကြီးခဲ့ရတယ်။အထူးသဖြင့်မိန်းမတွေကိုအသုံးတော်ခံရုပ်ဝတ္ထုပစ္စည်းလို့သဘောထားပြီးတော့နေရာမပေးချင်တဲ့ယောက်ျားမျိုးတွေမာနကုံမောက်တဲ့ယောက်ျားမျိုးတွေကိုပို့ပြီးတော့စိတ်အချင်ပေါက်ကလှလှပပပညာပေးတတ်လိမ့်ရှိပါရဲ့။သူမျိုးခခါရစေတဲ့တရားအရွယ်ရောက်လာကလေးကဘောင်တစ်ခုရဲ့ပုံစံအတွင်းမှာအသားကျပြောင်းဝင်လို့နေကြတာမို့ခါရစေနဲ့ခါရကိုဆိုတာဘယ်တော့မှတွဲလျက်သားမရှိခဲ့ပါခါအတွက်ပြောစရာဆိုတာလည်းမရှိခဲ့ဘူးဝမ်းနည်းစရာဆိုတာလည်းမရှိခဲ့ရအောင်ခါခံစားချက်မဲ့တဲ့စက်ရုံမှတယောက်လို့တနေ့တနေ့အိမ်မူကိစ္စတွေမိမတယောက်ရဲ့တက်အပ်တဲ့အရေးချင်းတွေကြားမှာနှမြုပ်ပြောင်းဝင်ပြီးတော့ခါကိုခါဘာမှမသိတဲ့ဘာအတွက်ရှင်တန်နေရတဲ့မိမတယောက်မှလည်းမသိဖြစ်နေခဲ့တယ်အဖေတခုသမီးတခုရှင်သန်လာခဲ့ရတဲ့ခါရဲ့ဘဝမှာဖိဖိထံမှာကြောင်းမတ်ဖွယ်သွေးကင်စာယောဂဆိုးကြီးရှိလာတဲ့အချိန်ကစပြီးတော့ငွေနဲ့ဆက်ဝယ်ခဲ့ရတဲ့ဖိဖိရဲ့အသက်ရှင်သန်တဲ့နောက်ဆုံးအချိန်လေးမှာဦးနဲ့အန်တီတို့ရဲ့ဂျေဇူးတရားတွေအတွက်ဖိဖိရဲ့နောက်ဆက်မတင်းလို့တဲ့အဆုံးဖြတ်ချက်တွေအတွက်ခါဟာရောင်းတန်းဝင်သူတို့သမီးလောင်းတူဖြစ်လာတော့မယ်ဆိုတော့ကိုကြိုတင်သိနေခဲ့ပါတယ်အဲ့ဒီနောက်ပိုင်းဦးနဲ့အန်တီကိုဖေဖေနဲ့မမေလို့ပြောင်းလဲခေါ်တွင်စေခဲ့ပြီးတော့ဇနီးမယားကောင်တစ်ယောက်မှရှေ့တင်ရှိအပ်တဲ့အရေးချင်းလေးကိုအန်တီကလက်ထက်တင်စားပေးရင်းနဲ့နောက်တစ်ချိန်မှာခလက်ကိုလက်ထက်ရမယ့်ယောက်ျားတယောက်ရဲ့အနာမှာသူ့မျက်နာကိုအရေးလိုကြည့်ပြီးတော့သူ့အပါလိုရှိတယ်ဆိုတာကိုဗဇက်ကထုံမပြောဘဲသိနိုင်တဲ့သူ့အတွက်အသက်ရှင်ပေးနေရတဲ့မိန်းမတယောက်အဖြစ်ခါရဲ့ဘဝကရှင်သန်ခဲ့ရတာပါပရိသတ်များရှင်အခုဇာတ်လမ်းလေးမှဆိုရင်တော့မိုးမန်ကုန်သစ္စာနဲ့သူမျိုးခါရောကအဓိကဆက်ဆောင်၃ယောက်အနေနဲ့ပါဝင်နေရဖြစ်ပါတယ်။သူတို့ရဲ့ဘဝအခြေအနေနဲ့သူတို့ရဲ့ဇီးိုက်တွေကိုအခုအတူဆုံးလေးပြပြပြီးသွားပြီဆိုတော့ variable လို့အလဲကွက်တွေနဲ့သူတို့၃ယောက်က၃ဘွဲ့ဆိုင်ဆက်ဇလန်လေးဖြစ်လာမလဲဆိုတာကိုဇလန်လေးဆက်ပြီးတော့နားဆင်ကြည့်အောင်ပါရှင်။လေးလေးရေး breakfast ရပြီ။
မနက်လေးလာရင်တော့မိဖို့ခန်းထဲမှာဂုံရဲ့အတန်လေးကစီစီညံညံထွက်ပေါ်လာတဲ့စမြဲဖြစ်ပါတယ်။ဂုံအတန်လေးချပီးရတဲ့မရှိမနှောင်းမှာပဲလေးလေးရဲ့တုံ့ပြန်အတန်ကိုပြန်ချရတယ်။အဲဒီနောက်တည့်ရစမတ်ချနေတဲ့လေးလေးကထမင်းစားကန်းကိုခမ်းမိတ်မိတ်ဝင်ရောက်လာတဲ့ပုံစံကနန္ဒတိုင်းတွင်းနေချဖြစ်တဲ့မယုံနိုင်တဲ့ဂုံတို့တူပါရဲ့အသွင်ပြင်ပုံရိပ်လေးပဲဖြစ်ပါတယ်။ကလထမန်ဝန်ထိုင်ပြီးတော့လေးလေးရဲ့ရှေ့ကိုဂုံကထမင်းကြော်ပူပူနွေးနွေးပကံကိုချပေးလိုက်ကကော်ဖီတစ်ခွက်ကိုငှဲ့ပေးပြီးတော့ကိုရိုင်းလဲထမင်းကြော်စတင်စားဖို့ပြင်ဆင်ပါတယ်။လေးလေးကထမင်းကြော်စားလိုက်ဆက်သားချဖို့ညှိလိုက်နဲ့ဂုံတို့ကတော့ breakfast ကိုမယိုးအောင်စီစဉ်နေတော့တာပဲ။မနက်တိုင်းထလုပ်နေရတာသမီးပင်မန်းပါတယ်။ဒေါ်ပြုံးလုပ်ပါစေ။မပင်မန်းပါဘူးလေးလေးရ။တကယ်ဆိုဒေါ်ပြုံးမရှိရင်တောင်ရပါရဲ့။အရင်လုပ်တည်လဲဂုံလုပ်နိုင်ပါတယ်လေးလေးရဲ့။နိုင်ငံသားမှဆိုဘလို့လုပ်မလဲအိမ်ဖို့ဈေးကြီးလို့မခေါ်နိုင်ဘူးလေအားလုံးကိုယ့်ဟာကိုပဲလုပ်ကြရတာအခုရောဂုံကဘာပင်ပန်းလို့လဲကော်ဖီဖြော်တာလဲဆက်နဲ့ပတ်မုတ်မီးခင်တော့လဲတိုစတာနဲ့လေဘာမှမပင်ပန်းဘူးဂုံကတော့အချွေရည်နေနဲ့နေရတာမကြိုက်ပါဘူးမျက်စိရှုပ်တယ်ကိုယ့်ဟာကိုလုပ်ရတာကိုပဲပိုကြိုက်တယ်ဟေးပါညီလေးကတော့နာမည်နဲ့လူနဲ့တလွဲဖြစ်ပေတယ်ကွယ်လေးလေးရဲ့အပြောကိုဂုံကတခိခိရှင်မောနေပါတယ်လီလီယောဂုံယောကချွေရန်တင်းပင်တပုံတပင်နဲ့ကိုယ့်ရဲ့ဝေယဝဲစာတွေကိုသူများတယောက်ကလိုက်လုပ်ပေးနေတဲ့အဖြစ်တွေကိုနည်းနည်းမှမလုံလာကြပါဘူးကိုကိစားကိုတာဝန်ယူကြတဲ့လူစားမျိုးတွေဖြစ်ကြတယ်ဂုံဘာသာဂုံဆိုရင်တော့အိမ်မှာဘလို့လူပို့တူတယောက်ကိုမှမခေါ်ထားခြင်းပေမဲ့လီလီကစွတ်တိုက်တွန်းတာကြောင့်အိမ်ရဲ့ဝေယဝဲစာနဲ့ထမင်းချက်တဲ့ဒေါ်ပြုံးရဲ့ခြံဆောင်တူရဲ့ပဲရှိပါတယ်လီလီရဲ့ကားကိုမောင်းတဲ့ဒရိုင်ဘာကတော့မနက်လာညနေပြန်မို့အိမ်မှာလူလေးဦးသာပဲအေးစစ်စစ်ရှိလာပါတယ်ဒီနေ့အိမ်ကနေနည်းနည်းနောက်ကျပြီးတော့မှထွက်မယ်လေးလေးရေတန်းနာစီကိုပစ္စည်းတွေပို့စရာရှိလို့လေစားရည်ကြီးကအပြင်မှာပဲရုံးဝင်လာခဲ့တော့မယ်နော်ဟေးပါကွာတမီးလည်းကြောင်းဆက်တက်ဖို့စိတ်မကူးတော့ဘူးလားလုံးလုံးစင်တော့မတက်ဆင်သေးပါဘူးလေးလေးရေခုံသွားရင်လေးလေးတယောက်ထဲကြံခဲ့မှာလေးလေးကိုစိတ်မချပါဘူးလေးလေးရဲ့ကျမ်းမာရေးကိုစိတ်မချတာလားလူကိုစိတ်မချတာလားအားလုံးပဲအားလုံးပဲကုန်းစကားကိုလီလီကသဘောတကျနဲ့ရှင်မောနေပါတယ်။လီလီကအသက်အရွယ်နဲ့မလိုက်အောင်နှုတ်ပြချုံမောသူလည်းဖြစ်ပါတယ်။အိမ်တောင်မှရှိကျွဲဝချမ်းသာလာတဲ့လီလီကိုလက်တွဲချင်တဲ့မိန်းမတွေမရှာပေမဲ့လီလီကတူမလေးကိုသာအဖို့ပြုရင်းနဲ့တသက်လုံးအေးစေးစေးဒီအတိုင်းမဲနေသွားချင်တယ်လို့ဖွင့်ဟပြောပြထားတာကြောင့်ကုန်းကလီလီကိုစိတ်မပူပါ။အကယ်လို့လီလီအိမ်တောင်ပြုမယ်ဆိုရင်လည်းဒါမျက်စရာမရှိပါ။တသက်လုံးကုန်းကိုပြုစုဆောင်ရှောက်လာတဲ့လီလီရဲ့မြေတားစေတနာတွေကအင်မတန်နဲ့ရှိုင်းလာတာကိုကုန်းသိနေပြီသားဖြစ်ပါတယ်။ဒါကြောင့်လည်းကုန်းကဖွဲလွန်ဆက်တက်ဖို့လည်းစိတ်မဝင်စားလာပါ။ကုန်းစေးချောင်းတက်ခဲ့တာလည်းလီလီရဲ့ဆန္ဒအရာဖြစ်ပြီးတော့ကုန်းကိုယ်တိုင်ကလည်းလီလီရဲ့ကျမ်းမာရေးကိုအနီးကပ်ပြုစုဆောင်ရှောက်ချင်တဲ့စိတ်တစ်ခုရဲ့ကြောင့်ဖြစ်ပါတယ်။ဒါကြောင့်တခါတရံတော့လည်းလီလီကကုန်းရဲ့ပညာတွေကိုနှံ့မျောပြီးတော့စာတော်တဲ့ကုန်းကို FRCS ဆက်တက်ဖို့အမြဲတိုက်တွန်းတတာဖြစ်ပါတယ်။ကုန်းကတော့လီလီရဲ့အနာမနေရင်နဲ့ကိုယ်လည်းနားလေထွက်စမ်းတဲ့ဈေးကုမ္ပဏီကိုတစ်ဖက်တစ်လမ်းကဝင်ရောက်ကူညီပေးပြီးတော့အေဂျင့်နဲ့လက်ရှိဘဝလေးကိုပဲနှိမ့်ချပျော်ရွှင်သူလည်းဖြစ်ပါတယ်။ကဲကုန်းရဲ့အေးစစ်စစ်သာလို့လီလီသွားတော့မယ်ဟုတ်ပြီလားဟုတ်ကဲ့တတားလေးလေးကုံကလီလီရဲ့လက်မောင်းကိုတွဲချိတ်ပြီးတော့ကားပေါ်ထိလိုက်ဖို့ပေးပါရယ်ကားမောင်းတဲ့ကိုဝင်းနိုင်ကိုလည်းဂေယူတဆိုင်မောင်းဖို့မမေ့မလျော့အမှားရတာလေကုံရဲ့အလုပ်တစ်ခုပါကုံနဲ့လီလီမှာကုံကလူကြီးဖြစ်ပြန်ပြီးတော့လီလီကကလေးလိုဖြစ်နေတယ်လီလီစီးသွားတဲ့ကားထွက်သွားတော့မှကုံလည်းအိမ်ထဲကိုပြန်ဝင်လာရတယ်လန်ဒန်မှာပွဲလွန်ဆက်တက်နေတဲ့ဂုံရဲ့တငယ်ချင်းတန်နာထံကိုအစားအစာအကျော်လိုတွေပို့ပေးရမှာမို့ဂုံရုံနောက်ကျရပါဦးမယ်။ဂုံနဲ့တန်နာက10နှစ်မှစပြီးတော့ဈေးချောင်းပြီးတဲ့အထိအတွဲညီပြီးတော့အင်မတန်ချစ်ခင်ခဲ့ကြတဲ့တငယ်ချင်းတွေဖြစ်ကြတယ်။တန်နာကကြောင်းလိုက်တက်ဖို့ဂုံကိုခေါ်ပေးမယ်။အကြောင်းမျိုးမျိုးတွေကြောင့်ဂုံမတက်ဖြစ်ခဲ့ပေမယ့်ချစ်ရတဲ့တန်နာနဲ့အဆက်အသွယ်မပြတ်ခဲ့ဘဲနဲ့ဂုံရဲ့လက်ရပလချောင်းကျော်ငချောင်းကျော်တရတိတနတ်တွေကိုနှစ်သက်လုံးနဲ့တန်နာကိုတလာချားတစ်ခါလောက်ပို့ပေးရတယ်။ဒီတခါမှတော့ဂုံအတွက်စမ်းချေလာမယ့်အဖြစ်တစ်ခုတွေ့လာတော့မှကိုမရိပ်စားမိသေးပဲနဲ့ဂုံကရေမိုးချိုးပြီးတော့အေးစစ်စစ်အလှပြနေခဲ့ပါတယ်ခကအစင်သစ်ထုတ်ပေးကြတဲ့အဝတ်စားတွေကိုမြင်တဲ့အခါမှာသူ့စိတ်ထဲချက်ချင်းပဝင်ကြတော့ပါတယ်ဒီနေ့ရာသီဥတုကပုံမဲ့သဘောမျိုးရှိတာကြောင့်ခကရွေးပေးထားတဲ့အင်ဂျီကအဖြူပေါ်မှာအနက်ရောင်ကွန်ယူစင်းပါတဲ့ 100% Golden Charlotte ဖြစ်ပြီးတော့အသားပြော့ပြော့တကလက်သားပေါင်းပြီးအနက်ရောင်ဖြစ်တယ်ကျင်းနဲ့စွာနဲ့သူယူဝင်းနေရနေပြီးတော့သူ့ဘဝကိုလည်းသူတစိမ့်စိတ်ကျင်းနေမိပါတယ်။သူ့ဘဝမှာအစားအစာအရာရာအလိုလိုက်ပြီးတော့ဖြည့်ဆည်းပေးမဲ့သူတွေတပုံတပင်ပင်ရှိရာကိုသူတော်တော်ကြီးကိုကျင်းနေပါတယ်။စားတာတောက်တာသွားတာလာတာဝတ်တာစားတာအားလုံးကိုအလိုလိုက်အကြိုက်ဆောင်ပြီးတော့ဖြည့်ဆည်းပေးမဲ့သူတွေအစင်သက်ရှိပါတယ်။
တာမျိုးဟာရှိဘဝကုသကံကောင်းလွန်းလို့လို့သူကမှတ်ယူထားပါရဲ့အိမ်မှာသူ့ဆန္ဒကိုစန့်ကျင်သူဆိုတာမရှိပါအထူးသဖြင့်နောက်တစ်ချိန်မှာသူ့ရဲ့ဇနီးဖြစ်လာမဲ့ခခကသူ့အင်မတန်စိတ်တိုင်းကြတဲ့သူ့လိုချင်တဲ့ပုံစံနဲ့ကွက်တီဝင်တဲ့မိန်းကလေးတူဖြစ်ပါရဲ့အမြဲတစေအေးချမ်းတဲ့ညနေခါတစ်ခုနဲ့သူဘာလို့အပ်တယ်လဲဆိုတာကိုအချိန်ဖြည့်တွေးပြီးတော့ဖြည့်ဆည်းပေးနေတဲ့မိန်းကလေးဖြစ်တယ်နာမည်နဲ့လိုက်အောင်သူ့အပေါ်မှာကျိုးနုံခါရတတ်တဲ့အဖြူတဲ့မိန်းကလေးတူလေးဖြစ်ပါရဲ့ခခကိုသူချက်လားမချက်လားဆိုတော့သူတကားမှမစင်စားမိပါဘူးအချက်ဆိုတာသူ့အတွက်အရေးလို့ဆရာလို့တဲ့အရာမဟုတ်ပါလက်ထပ်ပြီးသွားကြရင်လေသူ့ဘက်ကယောက်ျားကောင်းတစ်ယောက်ရဲ့ဝတ္တရားတာဝန်ကျေပေါ်မှာဖြစ်တယ်လို့ခခဘက်ကလည်းဒီလောက်ကျိုးနုံနေတာကြောင့်သူတို့ကြားမှာပြဿနာကြီးငယ်လေဖြစ်လာနိုင်စရာမရှိပါဘူးဘာလို့မှလဲဒီအချက်ဆိုရင်ဟာအချက်ကိုအလွန်မင်းခုံမင်းယူသွတ်သူရောဘယ်မှာအစဉ်ပြေးကြလို့လဲအစဉ်ပြေးတာအင်မတန်ရှားတယ်ဒါကြောင့်သူကအချက်ဆိုတာကိုလည်းအယုံကြည်မရှိခဲ့ဘူးခခအပေါ်မှာလည်းတရားရဲမတရားဘူးဆိုတာထက်သူ့လိုလူမျိုးကိုခခပိုင်ဆိုင်ခွင့်ရတာကသူမအတွက်မဟာဆုတုတစ်ခုလို့ပဲသူကဆိုကြင်သေးတယ်ခခကတသက်လုံးသူ့ဆန္ဒနဲ့လူလုသွားမဲ့မိန်းကလေးဆိုတာနဲ့ပဲသူကြည်နေခဲ့တယ်အဲ့ဒီအတွက်သူလက်ထက်မဲ့ကိစ္စမှာသူကခခကိုချက်ချင်းမချက်ချင်းခခကသူ့ကိုချက်ချင်းမချက်ချင်းလေးကအရေးမပါတော့တာဖြစ်လေတယ်။သူဥပစာလဲအပီအောက်ထက်ကိုဇန်းလာချိန်မှာပဲထမင်းစားခန်းထဲမှာဖေဖေနဲ့မမီကအစင်သစ်ရောက်ရှိနေကြပြီဖြစ်ပါတယ်။ထိုင်ကုန်မှာဝင်ထိုင်လိုက်တာနဲ့ခခကသူ့ရဲ့ပောင်ပေါ်မှာအဝိဖြူတစ်ထည်လာခင်းပေးပြီးတော့သူ့အတွက်ကော်ဖီငှက်ပေးခြင်းမုန့်ထည့်ပေးခြင်းတွေကိုဆောင်ရွက်ပေးလေတယ်။မမီကတော့ခခကိုသဘောချချင်တဲ့အပြုံးအနေနဲ့ကြည့်နေပြီးတော့ခါတော့အရင်ကမိန်းကလေးပြီးသားတာပဲကွယ်မိမိသိကျေနဲ့တယ်တားအတွက်လည်းစိတ်ချကျေနဲ့တယ်မိမိကတော့တားတို့အမြန်ဆုံးလက်ထပ်ပေးခြင်းပြီးမိမိမြည်ချီနေပြီးသားရဲ့သူကခက်ခါကိုတစ်ချက်လမ်းကြည့်လိုက်တော့သူမကမျက်လွှာချပြီးတော့အသာငြိမ်သက်နေလေတယ်ဘာမှဝင်ရောက်ပြောဆိုခြင်းမရှိပါဘူးသူကမိမိကိုကြည့်လိုက်ရင်လည်းခဏနေပါအောင်လားမိမိတားလည်းအလုပ်ကိုဖိဖိစီစီလုပ်ချင်သေးလို့ပါตายอคักๆอ๋อตึกပြီးတော့ကြီးကြသေးတာမှမဟုတ်တာအေးစိစိစီကျင်းကြတာပေါ့ခခရဲ့ဆန္ဒရောသူကမေးတော့မှခခမျက်လုံးပင်းကြည့်လာပြီးတော့တိုးတက်စွာနဲ့ခခကတော့ကိုမန်တို့သဘောအတိုင်းပါပဲတွေ့တယ်မလား तू ကလည်းသားသဘောပါပဲတဲ့ဟေးပါအေးပါသားစိတ်ကြိုက်ပဲပေါ့အားလုံးကနောက်ဆုံးတော့သူ့သဘောသူ့ဆန္ဒအတိုင်းပဲဖြစ်လိမ့်တယ်သူအနေနဲ့တသက်လုံးတွေးကြုံသွားရမယ့်အိမ်တော်ကြီးအတွက်အေးအေးဆေးဆေးစီစဉ်နေတာလေးပါသလိုလူပြိုလူလူဘဝအရသာကိုလည်းနေလို့သေးတာကြောင့်ဖြစ်ပါရည်သူအတွက်တော့ခက်ခက်နဲ့လက်ထက်ချင်းဟာထူးခြားလာမယ့်ခံစားချက်တစ်ခုလည်းဖြစ်မနေပါနေ့စဉ်နေ့တိုင်းဝတ္တရားကြေပွန်စွာဆောင်ရွက်ပေးတဲ့ခက်ခက်ရဲ့အလုပ်ဆောင်ချက်တည်းကလက်ထက်ပြီးသွားရင်လည်းဒီအတိုင်းပဲလာမှာမို့စမ်းသက်တဲ့ခံစားမှုမျိုးရှိမလာတာလည်းဖြစ်နိုင်ပါရည်အစစအရေအသားချပြီးတော့အစဉ်ပြေချုံးမွေ့နေတဲ့သူဘဝလမ်းကြောင်းပေါ်ကိုဘလို့အနောက်ရှက်မျိုးမှရောက်မလာနိုင်ဘူးလို့သူတွက်ထားမိခဲ့တဲ့အချိန်ကတော့အစစအရေအသားချပြီးတော့အစဉ်ပြေချုံးမွေ့နေတဲ့သူဘဝလမ်းကြောင်းပေါ်ကိုဘလို့အနောက်ရှက်မျိုးမှရောက်မလာနိုင်ဘူးလို့သူတွက်ထားမိခဲ့တဲ့အချိန်ထိပေါ်လေပစ္စည်းပေါ်ပြီးပြန်ထွက်လာတဲ့ကောင်ကစဉ်ကြံတောင်းချိုးတစ်ခုအရောက်မှာတော့မထင်မှတ်ပါပဲလူတစ်ယောက်နဲ့အင်္ဂနဲမိအောင်ဝင်တိုင်းမိလေရောအဲ့ဒီလူရဲ့လက်ထက်ကအထုပ်တွေလဲအောက်ကိုဖျို့ဖျဲပြုတ်ချကုန်လေတယ်။အာနာစိမ့်နဲ့ကောင်ကကမန်းကတန်းကောက်ယူပြီးတော့အဲ့ဒီလူလက်ထက်ကိုပြန်ထည့်ပြီးရင်နဲ့ Sorry နော်တောင်းမမာတယ်။သူကကောင်ရဲ့တောင်းပန်စကားကိုတစ်ချက်လေးမှအတိမတ်ပြုတ်ပေးဖို့မရဘဲနဲ့ခက်စင်းစင်းတစ်ချက်ကြည့်ပြီးတော့အထုပ်တွေကိုဆွဲယူကထွက်သွားလေတယ်။ဘလို့လို့လဲ။တောင်းပန်တာတော့တစ်ချက်လေးမှအတိမတ်ပြုတ်ပေးဖို့မရတာဘာသဘောလဲ။လူလူချင်းမတူမတန်တယ်လို့လှုပ်တော်တာမျိုးကကောင်ကနည်းနည်းမှတီးခံတယ်လေရှိသူမဟုတ်တာကြောင့်သူ့ကိုစူးစိုက်စာကြည့်ရင်းနဲ့ကြံရိတ်ခဲ့တယ်။နောက်တော့မှစိတ်ကိုအသာလျှော့ချပြီးတော့ထွက်လာခဲ့တာဖြစ်တယ်။ကောင်ရဲ့အသက်အရွယ်ရဆိုရင်တော့ရှင်းချက်တင့်ကောင်ရှင်းချက်တင့်နေပြီဖြစ်ပေမဲ့ကောင်ကဒါရီကိုမှုနေသူမဟုတ်ပါ။ကို့အိုမကြီးကြောကြီးဆက်ဆန္ဒမျိုးဂယုမဆိုင်တာမျိုးလောက်မုန်းတာမရှိ။ဒါကြောင့်လည်းလေးလေးကကောင်ကိုစိတ်မချတာဖြစ်နိုင်တယ်။အတွင်းနဲ့စိတ်ကိုလျှော့ပြီးတော့ခက်အေးရှောက်လာတဲ့ကောင်ကကို့ကားစီအရောက်မှာတော့အံ့ဩစရာတစ်ခုနဲ့ထပ်မံကြုံရပါတယ်။ဟမ်ဒါဘလို့ဖြစ်ရတာလဲ။ကောင်ရဲ့ကားမှာဘေးကနေပွတ်ဆွဲခံထားရတာကြောင့်စီးနှင်းငယ်ပေါ်နေပါတယ်။ကားမှာဘာတန်ရံမှမရှိအောင်အမြဲတစေဂယုစိုက်ထားတတ်တဲ့သူတယောက်မို့ကားဘေးကပုံရကြီးကိုမြင်ရတဲ့အခါမှာတော့ကောင်အသေးကိုအနေဆွားသလိုနာကျင်ရတယ်။ဒီကားကကောင်ရဲ့ crazy ဖြစ်တဲ့ကားလည်းဖြစ်ပါတယ်။ကားချင်းကတိတ်ကက်နေတော့ဘက်အလုံးမှာနည်းနည်းချစ်မိသွားတာပါမင်းချင်တဲ့အောင်ကိုဘာလုပ်ပေးရမလဲအခုမှအတန်ရှင်ကိုတေးချကြည့်မိတယ်ရုပ်ကိုမြင်တဲ့အခါမှာတော့ကုန်းရဲ့သွေးတွေဖြင်းကနေစုပ်ပတ်သွားတယ်မမတ်မိနိုင်စရာအကြောင်းလုံးဝမရှိပါဘူး
အခုနောက်လေးတည်းမှာကောင်းရဲ့တောင်းပန်စကားကိုခယူမဆိုင်တယ်လို့တုံ့ပြန်ခဲ့တဲ့လူပါမိနစ်ပိုင်းမဲချပြီးတော့အကုန်းကိုစိတ်အနှောင့်အယှက်ကြီးစွာထပ်ပြီးတော့ပေးပြန်ပြီရှင်ခယူဆိုင်ပြီးတော့လုံမပေါ့အခုတော့သူများကောင်ကိုပုံးပဲ့ကုန်ပြီအဲ့ဒီအတွက်မင်းချင်တဲ့အောင်ကိုဘာလုပ်ပေးရမလဲသူ့ရဲ့လေတံနဲ့ဟန်ပန်ကဟိုးအမြင့်ကလာတယ်လို့အထက်စီးဆန်လုံးလာတယ်ငွေကြီးတနိုင်သူတွေရဲ့ပုံစံပြီးပြီးဘာပြဿနာပဲဖြစ်လာဖြစ်လာငွေကြီးနဲ့ဖြည့်ရှင်းသွားမယ်ဆိုတဲ့ပုံစံမျိုးပဲသူ့ကိုချင်းရနေပြီးတော့ကုန်းကောင်းထဲမှာညစ်ကြဲကြဲအတွေ့တစ်ချက်ပေါ်လာပြီးတော့ပြုံးလိုက်ရင်နဲ့ရှင့်ကားမှာလဲဒီလိုအပေါ်မျိုးဖြစ်အောင်ပြန်လုံးရမှကျမချိန်နေမယ်သူ့မျက်နှာချက်ချင်းပဲညှိုးမောင်းသွားပြီးတော့မျက်မှောင်ကုတ်သွားဟန်ကိုအတိုင်းသာတွေ့ရတယ်ကုန်းရဲ့မခိုးမခန့်တယောတော်တော်မျက်နှာပြီးကိုလဲတော်တော်ကြီးကိုစိတ်အချင်ပေါက်သွားဟန်လေးတွေ့ပါတယ်မြေကုန်းတစ်ဖက်ကိုထီလူမတက်တွန့်ချိုးထိုင်းရနေမဖြစ်နိုင်တာတွေမပြောနဲ့မင်းကားအတွက်ကိုဘလောက်လျော်ပေးရမလဲသူ့အတန်ကထင်ထားတာထက်ကိုမာကျော်စွာထွက်ပေါ်လာတယ်အဲ့ဒီခဏအတွင်းမှာပဲကုန်းကဤလူတစ်ယောက်ကိုတော်တော်ကြီးကိုမုန်းသွားခဲ့တယ်ဆိုတာကိုဝန်ခံရပါတယ်လူတစ်ဖက်သားအပေါ်မှာမာနကြီးလို့နဲ့ယောက်ျားဖြစ်လာတဲ့ပြဿနာတစ်ခုအပေါ်မှာတောင်းပန်စကားအထက်ငွေစကားဆိုတတ်တဲ့ယောက်ျားတစ်ယောက်ကိုစူးရဲစွာကြည့်နေမိတာအကြာကြီးပဲဖြစ်ပါတယ်သူကလေခုံကိုခက်ထန်ထန်ကြည့်နေတာအကြာကြီးပါပဲအခုချိန်ထိသူခုံကိုတောင်းပန်စကားတစ်ချက်မဆိုသေးပါအမားလှုပ်ထားတဲ့သူတယောက်အနေနဲ့ကို့အမားကိုဝန်ခံတောင်းပန်ပြီးတော့ခြေနဲ့အောင်ဆောင်ရွက်ပေးရမှာသူတောင်းဝင်ဒီတောင်းဝင်ကိုနားမလဲခြင်းအောင်ဆောင်ပြီးတော့အရာရာကိုငွေနဲ့ဖန်တီးနိုင်တယ်လို့ယူဆတဲ့လူမျိုးတွေကိုနားလိုက်အောင်ပြောရမှာကကို့တောင်းဝင်ပဲလို့ယူဆပြီးတော့ရှင်ငွေစကားကြည့်ပြောမနေပါနဲ့ဒါကျမရဲ့ crazy car ရှင်ဘယ်လိုပဲဖြစ်ဖြစ်အော်ရီဂျင်နယ်ကတော့ပြန်ဖြစ်လာမှာမဟုတ်တော့ဘူးလေ။ဟိုဘယ်လိုမျိုးပဲရှင်ပြင်ပေးတယ်ပဲဆိုအောင်တော့အော်ရီဂျင်နယ်ဘယ်လိုမှပြန်ဖြစ်လာမှာမဟုတ်ဘူး။ပြီးတော့ကျမလိုချင်တာငွေမဟုတ်ဘူး။ဘာလဲ check လားရတယ်လေဘလောက်ယူမလဲကိုရေးပေးလိုက်မယ်။ကောင်ကအကောင့်အသာရှမ်းရင်းနဲ့မဟုတ်ဘူးရှင်ကျမကိုတောင်းပန်ပါဒါပဲ။သူ့မျက်နှာကရုတ်တရက်အံ့ဩသွားသလိုရှိတယ်။ပြီးတော့ဒါနဲ့ချက်ချင်းပဲနေရလာပြီးတော့ကုန်းကိုစူးစူးစိုက်ကြည့်တာကတော်ယုံတန်ယုံမိမဆိုရင်တော့ဖျားသွားနိုင်လောက်တဲ့အကြည့်မျိုးတွေပါဒါပေမဲ့ကုန်းသစ္စာဆိုတဲ့မိမကဒီလောက်အကြည့်တွေများပြင်းသေးတယ်လို့ပြောလိုက်ချင်သေးတယ်နေရာတကာမှာငွေနဲ့တန်ဖိုးပိုင်းဖြတ်ချင်တဲ့လူတွေကိုပညာပေးချင်တဲ့ကုန်းအတွက်ကတော့ဒီပွဲကိုဒီထက်ပိုမိုပြီးတော့စူးချင်သေးတယ်လေသူနဲ့ကောင်ကမထင်မှတ်ထားပဲနဲ့တယောက်နဲ့တယောက်အလျှော့မပေးလို့ကြတဲ့ရန်သူတွေလိုရှိနေကြတယ်။ဘေဘွားကရေစက်ပါလေ။ကောင်ဟာသူ့ကိုမြင်တာနဲ့နှစ်လိုပွဲရရုပ်ရည်ရှိပါလေရဲ့မုန်းကိုမုန်းသွားတယ်။ကောင်ကိုပထမတစ်ခါမတူမတန်သလိုလှုပ်ပြီးတော့ဒုတိယတစ်ခါကောင်ကောင်ကိုပြက်စီးစေတယ်။ဒီအချိန်ထိလည်းတောင်းပန်စကားမဆိုသေးတဲ့ငွေရိုရှည်တန်းတင်ပြီးတော့ပြောဆိုနေတဲ့ယောက်ျားတယောက်ကိုကောင်မြင်မြင်ချင်းပဲမုန်းရတယ်။ကောင်ကတော့ဘယ်နည်းနဲ့မှအလျှော့ပေးမှမဟုတ်မှန်းကို့ဘာသာကိုအသေးချာသိနေတယ်။sorry ပဲကိုမတောင်းပန်နိုင်ဘူးဒီအတွက်မင်းကြိုက်တယ်လို့ဆုံးဖြတ်နိုင်တယ်သူကပကုန်းနှစ်ဖက်ကိုအသာတွန့်ပြီးတော့ပြောတယ်သူ့မျက်နှာကိုကိုဆွဲပြစ်ချင်တဲ့စိတ်ကအဲ့ဒီအချိန်မှာရင်းနဲ့အမျှမဆန်းမှအဲ့ဒီယောက်ျားတယောက်ကိုမုန်းသွားလိုက်တာမှပြောဝယ်မရှိပါမျက်နှာမှာရှန်တက်လာတဲ့ခါသီးမုန်းတီးချင်းတွေကိုမြိုချမိတ်ချပြစ်လိုက်ပြီးတော့ခက်မဲမဲအပြုံတစ်ခုနဲ့ခေါင်းတစ်ဆက်ဆက်ညင်ရင်းနဲ့ခောင်းမီလေဒါတော့ရှင့်သဘောပါပဲရှင်သွားနိုင်ပြီအယောပေးစရာလည်းဘာမှမလိုဘူးဒါမဲ့ရှင်တစ်ခုလောက်တော့မှတ်သွားလိုက်ပါလောကမှာသူ့အလဲကို့အလဲဆိုတာရှိတယ်ရှင်အလဲရောက်ရင်လည်းအခုလိုပဲကျမပြုံးတယ်လို့မျိုးပြုံးနိုင်အောင်စူးစမ်းတာသူကကုန်းစကားကိုအေးမဆိုင်တဲ့အလားခက်မဲ့မဲ့ပင်တုတ်ပြန်ပြီးတော့သူ့ကားပေါ်တက်ပြီးမောင်းထွက်သွားတယ်ကြံရင်နေတဲ့ကုန်းကတော့ထွက်ခွာသွားတဲ့ကားကိုမျက်လုံးထဲမှာဆွဲနေအောင်မှန်ရင်းနဲ့ကားနံပါတ်ကိုလည်းရှင်နဲ့အသေးလေးရဲ့တောင်းတနေရမှာသေချာသိမ်းဆဲထားရင်းနဲ့အခဲမကြီးစွာကြံရင်နေခဲ့တယ်ကုန်းရဲ့ရာဇဝင်မှာဒါမျိုးဘယ်တော့မှမရှိခဲ့သေးပါကိုကလည်းတစ်ဖက်သားကိုဘာမှမစော်ကားရပဲနဲ့ကို့ကိုစော်ကားသွားတဲ့အရင်ချင်းမှုမရှိတဲ့လူတယောက်ကိုဒီအတိုင်းတော့လုံးဝကြည့်နေမှာမဟုတ်ပါကုန်းရဲ့ပင်ကိုစိတ်ဓာတ်ကိုကို့ရှေ့မှာမတရားတာတွေ့ရင်ဂျာရီယဝင်ပါတတဲ့လူတူဖြစ်လျာကို့ကိုဒီပုံစံချိုးသွားတာမျိုးကိုတော့တော်တော်ကြီးကိုနာကျင်ပြီးတော့အဲ့ဒီလူကိုလည်းကောင်းကောင်းကြီးပြန်လဲပညာပေးဖို့ဆုံးဖြတ်ပြီးသားဖြစ်ပါတယ်ကုန်းဆိုတဲ့မိမကဘာအောင်မှခရူးဆိုင်တတ်တဲ့မိမမဟုတ်ဘူးဆိုတာသိစေရမယ်။ပြီးတော့ကုန်းခံစားရတယ်လို့မျိုးခံစားရစီမယ်။သိမကြတော့ပါဘူး။မမေ့နိုင်သေးတဲ့အချိန်လောက်ပေါ့။တနည်းအားကိစ္စနဲ့ပတ်သက်ပြီးတော့ကုန်းရင်ထဲမှာတင်းဆက်ပြီးတော့တနုံနုံဖြစ်နေတာအမှန်ပါ။ဘလို့မကိုအခဲမကြည့်နိုင်မဲနဲ့အစာရခဲတစ်ခုအဖြစ်ဖွဲတည်နေပါရဲ့။ဒီလူကိုမှတ်သားလောက်အောင်ပညာပေးပြီးတော့မှကုန်းအသက်ရှူချောင်မှဖြစ်တယ်လို့ကုန်းကသူ့ကိုလက်တော့ပြန်နိုင်ဖို့အခွင့်အရေးကိုလည်းအမျိုးမျိုးခြံစီပြီးတော့စိတ်ကူးနေလိုက်တယ်။ကုန်းတွေးကြုံရသမျှတွေကိုနားလေခံစားပေးတဲ့လေးလေးကတော့တမီးရဲ့
ကိုလဲဆရာဝန်တယောက်ပဲဂယုဏတရားထားစမ်းမှာတမီးကိုကြည့်ရတာစိတ်လိုက်မှန်ပါနဲ့တွေးတကြွကြွနဲ့ဘလို့ဖြစ်နေရလဲမြင်ရတာစိတ်မချမ်းသာလိုက်တာနော်ဟိုးလေးလေးကလည်းကို့ကိုစော်ကားသွားတဲ့လူကိုဒီလိုပဲလက်ပိုက်ကြည့်နေရမှာလားဂုံကတော့ဘယ်နည်းနဲ့မှအခဲမကျင်နိုင်ဘူးကြည်မှဆိုးလို့ကားတော်မှဘော်ဒီမထုတ်ဒီအတိုင်းပဲထားတယ်ဒါမှမြင်တိုင်းနာကြည့်အောင်လို့လေတနေ့နေ့မှာတော့သူ့ကားလည်းဒီလိုပဲပွန်းစီရမယ်စုပ်ပြက်စီရမယ်သူ့ကားလန်ခရူဇာဆိုတော့ပူရှယ်မှာပေါ့လေးလေးကတော့ကို့ကိုကြည့်ပြီးတော့တက်ပြင်းချပြီးတော့တန်တရာမရှိပါစေနဲ့လားကောင်ရဲ့ကိုကမိန်းကလေးနော်အဲ့လိုအညှိုးထားတာတွေလက်စားချေတာတွေကမိန်းကလေးတယောက်အနေနဲ့မကောင်းပါဘူးကွာအမလီမိန်းကလေးလည်းလူပဲလေးလေးကအစွမ်းစားရှိတာပဲဘာကြောက်စရာရှိလဲတရားဥပဒေရှိတယ်အမျိုးသမီးရာရှိတယ်ဘာမှမကြောက်ဘူးကို့ကိုဒီလိုလာလုံလို့ဘယ်တော့ရဘူးလို့လဲဒီလိုလူမျိုးကနောက်လေဒါမျိုးလုပ်နေမှာပဲလေးလေးကဘာမှဆက်မပြောတော့ဘူးဆိုတဲ့ပုံစံနဲ့ပဲကို့ကိုအရှုံးပေးသွားပုံရတယ်ကောင်ကတော့တောင်းရင်လာရင်မှအဲ့ဒီကားနဲ့အဲ့ဒီလူကိုတွေ့မလားလို့ရှာဖွေမိရလဲအချိန်ချင်းမှာကားမောင်းရင်လည်းမျက်လုံးကအငြိမ်မနေနိုင်မဲနဲ့ဟိုကြည့်ဒီကြည့်နေမှုဘရိတ်ဆွဲရတာလဲခဏခဏပါဘလို့ပဲဖြစ်ဖြစ်ကောင်ကရုံကိုယုံကြည်တယ်တနေ့နေ့မှာမာနကြည်လုံးနဲ့ငွေကုံမောက်မာလုံးနဲ့အဲ့ဒီလူကိုဂုံပြန်ကိုတွေ့ရမယ်ဆိုတာလုံးဝယုံကြည်ခဲ့လေတယ်တကယ်ကိုပင်ဂုံမျောလင့်တယ်လို့သူ့ကိုဂုံပြန်တွေ့ခဲ့ရတယ်တွေ့မဲ့တွေ့တော့လဲတကယ်ကိုမမျောလင့်တဲ့အချိန်ခါမှာပြန်တွေ့ခဲ့ရတာဖြစ်ပါတယ်သူ့လိုလူမျိုးတယောက်ကိုအထက်တန်းလောက်ပတ်ဝန်းကျင်မှာစုံစည်းခွင့်ရနိုင်ခြေရှိတယ်လို့မျှော်လင့်ထားခဲ့ပေမယ့်ဒီလောက်မြန်မြန်ဆန်ဆန်စုံမယ်လို့တော့ထင်မှတ်ထားခဲ့ပါ၁၀ရက်အကြာမှာသူ့ကိုပြန်တွေ့ခဲ့တာဖြစ်ပါတယ်အဲ့ဒီညကလေဒီအိတ်ခံဝဲတစ်ခုတက်စီယာရှိတဲ့ညဖြစ်တယ်ဒါပေမဲ့တကယ်တကယ်လည်းကြတော့နေကရအုံထမင်းသွားစားမိတဲ့လေလီကညနေအရောက်မှာခေါင်းမထူနိုင်တော့ပါဂုံကလေလီကိုပရက်ရှာချိန်ပေးပြီးတော့သွေးချအောင်ကုသပေးလိုက်တယ်လေလီကတော့လေကိုနဲ့မတည့်မှန်းသိရတဲ့စားတာပဲတကယ်ကလေးကြနေရပဲဘလို့လုပ်မလဲဒီပုံတိုင်းဆိုတင်တာသွားလို့ရမှာမဟုတ်တော့ဘူးဖုန်းဆက်ပြီးတော့ဒါတောင်းပန်လိုက်တော့မဆက်တော့ပါဘူးကွာဂုံမဲသွားလိုက်ပါဟာမသွားချင်ပါဘူးဂုံကဘယ်တော့ဒါမျိုးတွေသွားလို့လဲမသွားချင်ဘူးတကယ်ပဲဂုံကဖွဲပြီးပါတယ်တိတ်ပြီးတော့တက်လိရှိတာမဟုတ်ပါအင်မတန်ကိုခင်မဲရင်းနှီးပြီးတော့မျက်နှာနာရမယ့်ဖွဲမျိုးသာခဏတစ်ဖြုတ်သွားပြီးတော့တုံယုံတုံယုံဖွဲတွေကိုဂုံရှောင်ပါတယ်ဘာမှမဟုတ်ပါပဲနဲ့ရှီရပြုံးရတဲ့အလုပ်တွေကိုဝါသနာလည်းမပါဘူးပါးညောင်းတယ်လို့ဆိုပြီးတော့ဘယ်တော့မှသွားလိမ့်လည်းမရှိပါသွားလိုက်ပါဂုံရလေးလေးကိုစားပေါ့လုပ်ဖို့ကင်ဘက်တီးဆိုတော့မကောင်းဘူးလေးလေးနေမကောင်းဘူးဆိုတော့ဂုံသွားမှဖြစ်မှာပေါ့နောက်ဆုံးမှလေးလေးကြည်ကြတာကြောင့်ပဲဂုံသွားရဖို့အကြောင်းဖန်လာတော့တာဖြစ်တယ်စိတ်မပါလက်မပါနဲ့ပဲထွက်လာခဲ့တဲ့ဂုံကအဲခံပွဲကျင်းပရာ channel ကိုကားအဝင်မှာပဲအသေးသေးနှလုံးသားရဲ့ဆွဲထည့်မှတ်မိနေတဲ့အမုန်းကြီးမုန်းနေခဲ့တဲ့ Land Cruiser ကားကြီးကိုတန်းကနေမြင်မိတယ်မှားနိုင်စရာတော့မရှိပါပုံစံအယောင်နောက်ပြီးတော့အလွတ်ရနေတဲ့နံပါတ်ဘာမှမလွဲပါဘူးချက်ချင်းပဲအခုနထိုင်းမနေတဲ့စိတ်တည်းကသွေးရည်တဆူဆူဖြစ်လာတော့ပြီးတော့ဂုံရဲ့ခေါင်းထဲမှာလည်းအလင်းတန်းလေးလျက်စီးလက်တလို့တဖြက်ဖြက်ပြေးသွားတယ်။ကားကိုပကင်ထိုးပြီးကားပေါ်ကဆန်းလာနေစမှာပဲဂုံနာကိုအဲခံဘွဲရဲ့ကြိုးစိုးကြီးတာဝန်ခံတအူအပြေးလွှားရောက်လာပါတယ်။ဂုံသစ္စာကြော့ပါခင်ဗျကြော့ပါတယောက်ထဲလာရလားအန်ကေကြော့နိုင်ရောမပါဘူးလားပွဲတွေပါတယ်တိတ်တက်လေးမရှိတဲ့ဂုံကိုတွေ့ရတာနဲ့အဲဒီသူကတော်တော်လေးထိုးဆက်ဟန်တဲ့အထုတလဲပင်ဖော်ရွေပြုံငါလွန်နေတယ်ကောင်ကတော့ခက်ပြုံးပြုံးနဲ့ပဲလီလီပရက်ရှာတက်နေလို့အနားယူပြီးတော့ကြံနေရခဲ့တယ်။အဲဒါကြောင့်ကျမပဲလာလိုက်တာပါ။အော်ဟုတ်လား။အခုလိုမအားတဲ့ဇာလာတာဝမ်းသာပါရခင်ဗျာ။ကြွပါကြွပါ။အဲဒီလူရဲ့အနောက်ကနေကောင်ကလိုက်ပါလာရင်းနဲ့ပတ်ဝန်းကျင်ကိုမတိမတအငယ်ခက်လျက်ရှိတယ်။ကောင်အရက်ကအရှိကြီးမို့အားလုံးကိုဝေခနေကြည့်လိုက်မယ်ဆိုရင်တော့မြင်သာပါရဲ့။ကောင်ကိုပြဿနာရှာသွားတဲ့ကားမှန်ပြီးမဲ့အဲ့ဒီသူနဲ့အတိအကျပြန်တွေ့မှာကိုဖြစ်မှာမို့ဂုံကသူ့ကိုအသေးအံရှာဖွေနေခြင်းဖြစ်တယ်။အိတ်ခံပွဲကျင်းပတဲ့မိတ်ဆွေကြီးကိုတောင်းရောက်နှုတ်ဆက်ပြီးတဲ့အခါကျိုးစိုကြီးပုဂ္ဂိုလ်ကဂုံကိုနေရာချပေးဖို့စီစဉ်တာကိုဂုံက"ကျမကိုတောင်းကြကြစပွဲပဲစီစဉ်ပေးပါ။တယောက်တည်းပဲနေချင်လို့ပါ။""အော်ဟုတ်ကဲ့လာပါခင်ဗျ"အဲ့ဒီသူကဂုံကြောင့်တည်စွာနဲ့တောင်းနာကြကြစပွဲမှာတယောက်တည်းနေရာချပေးသွားတယ်အဲ့ဒီနေရာကပွဲတစ်ခုလုံးကိုကိုယ့်ရဲ့စိတ်တိုင်းကြအေးအေးဆေးဆေးစုစားခွင့်ရတဲ့နေရာဖြစ်တာကြောင့်ဂုံစိတ်တိုင်းကြငြိခွင့်ရတယ်။ဂုံကအချိုရီတစ်ခွက်အသားကင်မျိုးစုံနဲ့ညီဆန်းပြီးတော့ပွဲကင်းတစ်ခုလုံးကိုတဝိုင်းချင်းကြည့်ရင်လည်းဂုံရဲ့ရန်သူတော်ကြီးကိုရှာဖွေနေတယ်။သိမကြပါသူ့ကိုဂုံမြင်သွားပါတယ်။အနောက်ရောက်အနောက်တိုင်းဝစ်စုံနဲ့တော်တော်လေးကိုခန့်ညားတဲ့သူ့ရုပ်သွင်းကမာနတရားတွေထင်ရှားနေရကိုအဝေးရပင်အထင်သာမြင်ရတယ်။ဒီတိုင်းဆိုရင်တော့တော်တော်လေးကြည်ကောင်းပြီးတော့ချောမောတဲ့ယောက်ျားတူလို့တတ်မှတ်ရမှာဖြစ်ပေမယ့်သူ့ရဲ့မောင်မောင်မှုကြောင့်သူ့မျက်နာကနှစ်သက်ဖွယ်တစ်စက်မှမရှိဘူးလို့ကောင်ကမှတ်ချက်ချမိတယ်
သူ့ကိုတွေ့မြင်သွားပြီးပြီမို့သူ့ရဲ့ပြန်ချိန်ကိုစောင့်ပြီးတော့ခုံရဲ့အကြံစီကိုအကောင့်ထဲပေါ်ဖို့သားကျွန်တော်ရေအဲ့ဒီအချိန်မှာပဲနောက်ထပ်စိတ်ဝင်စားစရာတစ်ခုကိုကုန်ထပ်ပြီးတော့တွေ့ရဖြစ်တယ်သူ့ရဲ့ဘေးမှာဖြူရောင်းဝတ်စုံနဲ့ငိန်သက်ပြီးတော့မျက်လွှာချနေတဲ့မိန်းကလေးတူစတုံးခက်ပုံပုံလေးထုံပြီးတော့ရှင်းသန့်ကျင်ညာကမိန်းကလေးရဲ့မျက်နှာကအေးဆေးတည်ငြိမ်လုံး
အရေးတဲ့နေကြောင်းဆိုတာလူကဲခက်တော်လာတဲ့ကောင်ကရှိမိနေပါရဲ့ကောင်ကိုယ်တိုင်ကတောင်းကြကြလူသူရှင်နဲ့စပွဲမှာမို့ရင်တူရဲတသောတသာထိုင်ရပြီးတော့ဝက်စားစင်ရင်မှုကလည်းကက်ရှောဝဲဖြစ်နေခြင်းကြောင့်စိတ်မကျဉ်းချက်ပြီမဲ့လေအဲ့ဒီမိန်ကလေးကတော့လူလေကောင်စပွဲဝိုင်းမှာဝက်ကောင်ဆလာရီနဲ့ထိုင်နေရခြင်းကြောင့်သူမမျက်နှာဟာဘလို့ပဲဟန်ဆောင်ကောင်းစီအောင်တော့စိတ်ကျဉ်းချက်မှုကိုခံစားနေရတဲ့ဆိုတော့ကောင်ကကိုချင်းစာစိမ့်နဲ့တည်နေတယ်ဘိနာယောက်ျားတယောက်ရဲ့ကိုကိုကိုယုံကြည်စိတ်ချပြီးတော့ထေဝါလုံးနဲ့တွင်ပြင်းနေဟန်နေတဲ့မျက်နှာတစ်ခုနဲ့စံချင်စွာအရိမိန်ကလေးကတော့ထားရနေဆေးရသွားရမယ့်တရံနေထင်ဟန်နေတာကိုဂုံကဘလို့အာယုံခံနေတဲ့တိနေမှမတိတိနေပြီးတော့အရိမိန်ကလေးကိုတော့မြင်မြင်ချင်းမှာပဲတော်တော်လေးကိုဂိယူနာတက်သွားပါတယ်ကောင်အကဲခက်နေတော့မှာပဲသူကဧကံပွဲရှင်တွေကိုနှုတ်ဆက်နေပါတယ်။ချက်ချင်းပဲကောင်ကထိုင်အားနေထားပြီးတော့ကားပေါ်တက်ပြီးအသင့်ဆောင်စားနေလိုက်တယ်။သူနဲ့မိန်းကလေးကတော့ဧကံပွဲတွေကနေရှင်တွဲပြီးတော့ပြန်ထွက်လာတယ်။သူမျက်နှာကလောကကြီးတစ်ခုလုံးကိုပြည့်စုံခြင်းမှန်သမျှသူတဦးရဲ့ပိုင်စားရထားတဲ့မျက်နှာမျိုးနဲ့မော်ထန်နေပါတယ်။ဘေးကမိန်းကလေးကတော့လက်ရှိအခြေအနေမှာတာယာပုံလဲမရသူမျက်နှာအရေးကြီးလို့ကြည့်နေရဟန်ရှိပါတယ်။သူ့ဘေးမှာဒီလောက်ကျိုးနွံ့တဲ့မိန်းကလေးရှိလို့ကျန်တဲ့မိန်းမတွေကိုလူမထင်ကျင်တာလားဘလို့ပဲဖြစ်ဖြစ်လေရှင်ဂုံသစ္စာရဲ့အကြောင်းဒီညသိရတော့မယ်သူတို့ကထွက်သွားပြီးရတဲ့တပြိုင်နက်ဂုံရဲ့ကောင်းကိုလည်းမောင်းထွက်လာခဲ့တယ်လမ်းချင်းလေးထဲမှာသူ့ကောင်ကိုဂုံကမရရအောင်ကြော်တက်ပြလိုက်တယ်ပြီးတော့ကောင်းကိုဘရိတ်တအားဆွဲပြီးတော့ချွေကနေမြောင်ရှက်လိုက်တယ်သူ့ကောင်ထိုးရက်သွားပြီးမှပင်ဂုံကလည်းကားဆက်ကိုရက်ပြီးတော့ကားပေါ်ကနေဆင်းလာခဲ့တယ်လမ်းမီထိုင်ရဲ့အလင်းအောင်မှာသူ့ဒေါ်သားတကြီးရှောင်းလာပုံကဂုံကတော့ကားတကားကိုမိပြီးတော့လက်ပိုက်ပြီးခအေးပဲစောင့်ကြည့်နေလိုက်တယ်။နေရဲပြီးတော့ပေါက်ကွဲလူမတက်ဖြစ်နေတဲ့သူ့နောက်ကနေအဖြူရောင်မင်းကလေးကတော့စိုးရင်နဲ့မျက်နှာသားနဲ့အပြေးလွှားလိုက်လာရှာတယ်။ဂုံအနီမှာသူရောက်လာပုံကလေးပွေတစ်ခုမှုရမ်းလိုက်တယ်လို့ကြံကြံရံရှိလွန်လာတယ်။ဂုံကိုစစ်စစ်ကြည့်တဲ့မျက်လုံးတွေကမေးဝန်းဝန်းတောက်နေရင်မင်းကားကိုဘယ်လိုမောင်းတာလဲ။သူကဒေါသကြီးနေတဲ့လောက်ဂုံကတော့ခက်အေးပဲစပင်းညိုတစ်ချက်ပင့်တင်လိုက်ရနေပြီးတော့ရှင်မြင်တဲ့အချိန်ပဲလေဘာဖြစ်စင်လဲစကားပြန်ပြောတော့မှပဲသူဂုံကိုမှတ်မိသွားပုံရပါတယ်သူ့မျက်နှာမှာအံ့ဩခြင်းနဲ့ထင်သွားပြီးတော့ဂုံကိုပုံမစူးစိုက်ကြည့်လာပြီးတဲ့အခါမှာတော့ဟောမင်းကိုဘာလဲမင်းကလက်စားချေရလားနော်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 အဲ့လောက်မမြင်သေးပါဘူးလက်တုပ်ပြန်လာမင်းတော်တော်ရုံမာတယ်မင်းမပဲမင်းကောင်ငါတမင်လောက်တာမှမဟုတ်တာမင်းကျင်တဲ့တလောက်ငါရော်ပေးမယ်လို့ပြောခဲ့တာပဲဒီလိုလောက်တာမင်းသိပ်ပြီးတော့အောက်တန်းကြရင်နောက်ဆုံးအသက်အန္တရာယ်ကိုပါထိခိုက်နိုင်တယ်သူ့စကားတွေကြောင့်အကုန်ဆက်ခနဲ့ခေါင်းထောင်သွားရင်းနဲ့ရှင်ရောဘလောက်စင်တန်းရှိလို့လဲနေရာတိုင်းမှာငွေရှိုံနဲ့ပြီးမြင်ချင်လားရှင်ချမ်းသာတာကျမဘာလို့ရမှာလဲရှင်မသာမတော်တဆပဲဖြစ်ဖြစ်တမင်ပဲဖြစ်ဖြစ်ထိခိုက်သွားပြီလေရှင့်အမကိုရှင့်တောင်းပန်မှာပေါ့ကျမလိုချင်တာငွေမဟုတ်ဘူးရှင့်အမအတွက်တောင်းပန်မှုဒါကိုရှင့်မပေးနိုင်တော့ကျမလည်းလှုပ်ချင်ရလို့တယ်ခင်ရှင့်ဘာဖြစ်ချင်လဲမင်းကုန်းစကားတွေကြောင့်သူ့မျက်နှာကနေရဲဆုပ်ပြတ်သွားပြီးတော့လက်သေးကိုကြစ်ကြစ်ပါဆုပ်ကကုန်းကိုတတ်တော့မလို့ကြည့်နေတယ်ကုန်းကလည်းအကြည့်မဖယ်ပါဘူးနှစ်ဦးသားကြမှာအမုံလိုက်နေကတစိမ့်စိမ့်စည်းဝင်ပြီးတော့ပြန်နှံကတယောက်နဲ့တယောက်အခဲမကြေစွာနှာကြည့်ကြတယ်အရိခိုင်မှာပဲအဖြူရောင်မင်းကလေးကသူနဲ့ကုန်းကြာကိုဝင်ရောက်လာပြီးတော့တော်ပါတော့ကိုမန်ရဲ့ဒီအမကိုလည်းခတ်တောင်းမှတ်ပါရဲ့ကြည်အေးလိုက်ကြပါတော့နော်ခခဘေးဖယ်နေစမ်းဝယ်မပါနဲ့သူ့ရဲ့ကြောင်ဟင်းတလို့အတန်ကြောင့်ခါဆိုတဲ့မင်းကလေးကစက်ခနဲတုံသွားရှာရင်ကြည်စမ်းမင်းကလေးတွေအပေါ်မှာပိုကျအနိုင်ကျလိုက်တာမုန်းစရာအင်မတန်ကောင်းတဲ့လူမင်းကလေးကသူ့ဒေါသကိုလန်းနေစိမ့်နဲ့မျက်နှာမှာသွေးမရှိတော့လောက်အောင်ဖြူရော်ပြီးတော့နေနေရဲ့ကောင်ကချက်ချင်းပဲသူမကိုတော်တော်တနာသွားတယ်။သူနဲ့ဒီမိန်းကလေးကဘလို့များပတ်သက်နေပါလဲ။မောင်နှမလည်းမဖြစ်နိုင်။သမီးစားချစ်သူတွေလည်းဟုတ်ပုံမရစွာနဲ့။ယောက်ျားတစ်ယောက်ကိုကြောက်ရွံ့နေဟန်ရှိတဲ့မိန်းကလေးကိုကြီးစွာတနာတဲ့စိတ်နဲ့ပဲကောင်ရဲ့မျက်ဝန်းတွေအယောင်ဖြော့သွားရတယ်။ကောင်နဲ့သူမကဘယ်ဘဝရေစက်များလဲကွယ်။ရှင်ပြောစရာမရှိတော့ဆိုရင်ကျမသွားမယ်။နေအောင်။မင်းနဲ့ကကြေပြီးလို့သဘောထားလိုက်တယ်။ဒါပေမဲ့မင်းနောက်ထပ်ငါနဲ့မတွေ့မိအောင်နေပါ။ကိုကြောက်လိုက်တာနော်ကျမဘာကြီးဆာရှင်လည်းမတွေ့အောင်နေရမှာလဲရှင်ကဘာမို့လို့လဲတွေ့ခဲ့ရင်ရောကျမချောက်မယ်ထင်လားလုံးဝပဲဒ
ဒီနေ့ဖြစ်ကလမ်းစမန်းရှိသေးရဲ့ဆိုတာသဘောပေါက်နော်ကျမဘသူ့မှာဂယူးဆိုင်တဲ့မိမမဟုတ်ဘူးနားလေလားကောင်းရဲ့စကားအဆုံးသတ်မှာသူ့ရဲ့တောင်းခေါက်တန်တစ်ချက်ကခက်ပြင်းပြင်းထွက်ပေါ်လာတယ်အဲ့ဒီအခိုက်မှာပဲအကြည့်တွေကအခါဆိုတဲ့မိန်းကလေးထံကိုရောက်သွားတယ်ဝိုင်းဆက်ရှုံးလဲနေတဲ့မျက်ဝန်းတွေကကိုဘလူးကိုကြောက်တဲ့စိတ်နဲ့အထိတ်ထိတ်အလန့်လန့်ဖြစ်တာရောကားတိုက်မလို့ဖြစ်သွားခဲ့တဲ့အတွက်ကြောက်စိတ်ရသွားတာရောပေါင်းပြီးတော့ညည်ကြီးတွေတောင်ရက်တိုင်းနေတယ်ကောင်ကသူမလက်ကလေးတွေကိုညင်သာစွာဆွဲယူလိုက်တဲ့အခိုက်မှာတော့လက်ဖြားလေးတွေကကြောက်စိတ်နဲ့အေးဆန့်နေတယ်။အယမ်းလန့်သွားရင်ဒိုမင်းကိုတောင်းမှန်ပါတယ်ခွန့်လို့ပါ။သူမကကောင်ကိုအထူးစမ်းမြင်ရဟန်နဲ့ငေးချောင်ပြီးတော့ကြည့်နေတယ်။ကောင်ရဲ့အားပေးပြုံးကိုငေးကြည့်နေတဲ့အပြီးမှာတော့သူမရဲ့မျက်နှာမှာအရေးတမျိုးဖြက်ပြေးသွားဟန်နဲ့ကောင်တို့နှစ်ဦးသားကြားနားလည်မှုရကနေစစ်စစ်မှာပဲ။သူမရဲ့လက်တစ်ဖက်ကိုဖြက်ခနဲခက်ချန်ချန်ဆွဲခေါ်သွားခြင်းခံသွားရတယ်။ပိုင်စိုးပိုင်နဲ့ဆွဲခွာရနောက်ကိုပါသွားရှာတဲ့သူမကဂုံကိုတမင်လေးပြန်ကြည့်ပြီးတော့ကားပေါ်ပါသွားတယ်။ဂုံကလက်ချောင်းလေးတွေကိုအတားလှုပ်ခတ်ပြနှုတ်ဆင်ရရနေ။ယင်းရအဆိုင်ခဲတခုကြေပြတ်သွားရတဲ့အတွက်စိတ်ချမ်းသာကျေနပ်နေပြီမဲ့ခါဆိုတဲ့ကိယူနာတပ်ဖွဲ့မင်းကလေးတအုပ်ကိုတော့စိတ်ထဲမှာမမတ်ထင်ထင်ဆွဲချက်နေရခဲ့တယ်။သူမလည်းအဲ့လိုပဲဖြစ်မှာပါ။ဒီအချိန်မှာတခုခုကိုနင်းနေနနာလှုပ်ပြချင်စိတ်ကသူ့ယင်ကိုများစွာကြည်ဆိုလျက်ရှိတယ်။သွေးကြောရီထဲမှာတဖြင်းဖြင်းခံစားပူလောင်နေလျက်ရှိပြီးတော့ပေါက်ထွက်မလာပင်မှတ်ရလေတယ်။ညာအကားကိုတတော်ကြီးသတိထားပြီးတော့မောင်းပြီးတော့ပြန်လာခဲ့ရတယ်။ဖြစ်နိုင်ရင်အဲ့ဒီမိမကိုစီစီညံ့ညံ့ကြည့်ပြီးတော့အမုံဖြစ်သွားအောင်ခြေပြစ်ချင်လာတယ်။သူ့ဘဝမှာဘယ်သူတဦးတယောက်ကမှဒီလိုစိန်ခေါ်တာမျိုးတယောမော်ကားလောက်တာမျိုးဘယ်တော့မှမရှိခဲ့။အများကလေးစားအားကြပြီးတော့တယိုတသိနေရပြီးဆက်ဆံခဲ့တာကြီးပဲ။သူမိဘရဲ့ကောင်သူ့ရဲ့အရေးချင်းကျေဝှချမ်းသာမှုအရှိန်တွေကြောင့်အားလုံးဟာသူ့ကိုစွန့်ရင်မျက်နှာတစ်ချက်မညိုရလေအောင်ဂယုစိုက်ခဲ့တာကြီးပါပဲ။သူကလည်းသူ့ရဲ့မာနနဲ့တိတ်ခါကိုဘယ်တော့မှစွန့်ထင်းခံခဲ့တာမဟုတ်။ဒါကြောင့်မို့အဲ့ဒီမိမရဲ့ရင်တီးရိုင်းပြမှုကသူ့ကိုခေါင်းသွေးတွေတဒုတ်ဒုတ်ထိုးအောင်ပဲဖီစီနှိပ်စက်လျက်ရှိနေတယ်။အီမြအရှင်သည်ရိုင်းပြတဲ့မိန်းမမျိုးသူတသက်သာမှမတွေ့ဘူးသေးပါမိန်းကလေးတွေကသူ့ကိုတွေ့ရင်တိတိတသာတမျိုးမတိမတာတမျိုးအရေးပေးဆက်ဆံခဲ့တာပဲသူကတော့အရေးပေးပေးမပေးပေးစိတ်ကိုမဝင်စားခဲ့တာဖြစ်တယ်မိန်းမတစ်ယောက်ကိုတောင်းပန်ခါရဖို့ဆိုတာသူဘယ်တော့မှစိတ်ကူးရဲထဲတဲ့အရာမဟုတ်ပါကားပျက်စီးသွားခြင်းအတွက်တရားတန်ကြီးမကစွာပေးရော်လင်းရရဲ့သားနဲ့တောင်းပန်မာလေးဘာလေးစကကြီးစကကြဲဆိုလာတဲ့သူမကိုစားတွေ့ကလေးကမြင်ပြင်းကပ်ပြီးတော့အခုလိုလက်စားချေတုံ့ပြန်သွားမှုအပေါ်မှာလဲသူအကြီးအကျယ်ကိုနာကျင်ခံပြင်းရတယ်ကိုမန်နားလို့ရပါပြီအေးစေးညံတာလာတဲ့အတန်တန်ကြားမှာပဲသူစိတ်တွေကလက်ရှိပြစ်ဆုပ်ပံကိုပြန်လည်ကန့်ညိလာပါတယ်။ခါခါကနွားနို့ဖန်ခွက်ကိုစာကြည့်စပွဲပေါ်တင်ပြီးတော့ပြန်လှည့်ထွက်မယ်အပြင်မှာပဲ။နေုံခါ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 ကသူ့ဘက်ပြန်လှည့်ပြီးတော့သူ့ကိုတုံ့ပြန်ကြည့်ကြည့်လာတယ်။ရှီလျားနတ်မောင်နဲ့ခါထီရောက်တဲ့ဆန်ရယ်တွေကိုသုံးမွေးခွင်းတခွင်းနဲ့တည်တည်တသက်ချီနှောင်ထားပြီးတော့မြမအင်းကြီးအပွင့်နှုံတော့ဝမ်းဆက်လေးနဲ့အစင်တစ်ဖြစ်တန်ရှင်တက်ရနေတဲ့မိန်းကလေးကနောက်တစ်ချိန်မှသူ့ဇနီးဖြစ်လာမယ်သူဖြစ်တယ်။အချွတ်ပြုတ်ကျွမ်းကျင်တဲ့ဘက်မှာရောအိမ်တော်မှုထိန်သိမ်းတဲ့ဘက်မှာရောပြောစရာမရှိအောင်တော်လွန်တဲ့မိန်းကလေးတယောက်ဖြစ်တာမို့သူမနဲ့လက်ထပ်ရင်စိတ်ချမ်းမြေ့ရမယ်မှန်းသူသိတယ်။ဟိုမိန်းမရဲ့မောက်မရိုင်းဆိုင်မှုကိုမြင်တွေ့လာရတဲ့အခါမှာတော့ခက်ခါဟာဘလောက်အဖိုးတန်တယ်လဲဆိုတာသူပို့ပြီးတော့သိလာရတယ်။အရာရာမှာသူ့စိတ်ကြိုက်သူ့သဘောအတိုင်းခေါင်းငိမ့်နိုင်မဲ့မိန်းမမျိုးကအခုခေတ်ထဲမှာတော်တော်လေးကိုရှာပါသွားပြီဖြစ်တယ်။ခခတီတောင်သူ့ဖခင်ရဲ့အမှားတန်းစကားများဖေဖေနဲ့မမေတို့အပေါ်တင်နေတဲ့ဂျေဇူးကျွေးတရားတွေကြောင့်သူ့အပေါ်မှာနားလည်လန်ရောမန်းသူသိပါရယ်။ကိုမန်ဘာပြောမလို့လဲ။အတွေ့အကြုံပြန်လည်နှမျောသွားပြန်တဲ့သူကခေါင်းတစ်ချက်ဆက်လိုက်ရင်းနဲ့မင်းညာကိစ္စကိုမမေကိုပြန်ပြောပြသေးလား။မပြောပြပါဘူး။ဒါပေမဲ့ခါတော့မေးတယ်ကိုမန်မာထားတဲ့အတိုင်းပဲမတော်တဆဖြစ်တာလို့ပဲပြောလိုက်တယ်။ကောင်းတယ်။မတော်တဆပဲထားပါတော့လေ။ကိုမန်နဲ့သူနဲ့ကဟိုးရင်ကလေးကတီးကြလို့လား။မတိပါဘူးကွာ။ဒီမိမကြောင့်မေးစမ်းပါနဲ့။ဒီမိမတော်တော်ကိုရိုင်းတယ်။ဘလို့အစင်တန်းမျိုးကမွေးလာလဲကိုမတိပါဘူး။သူ့ကိုကြည့်ရတာအစင်တန်းမြင့်နေရပါကိုမန်ရဲ့သဘောကောင်းမဲ့ပုံစံလေးပေါ်ပါတယ်။ကိုမန်နဲ့ဘာပြဿနာဖြစ်ခဲ့ကြဘူးလဲ။ထော်စမ်းပါကွာ။ဘလို့မိမမျိုးနဲ့စုံမန်းကိုမတိပါဘူးကွာ။မိုက်တီမိုက်ကန်နိုင်လိုက်တာ။သူ့မျက်လုံးထဲမှာကျန်တာတက်တဲ့အရေးတွေတော့ခါတွေးလိုက်ရတာပဲ။ကဲကဲတော်ပြီ။ဒီမိမအကြောင်းတလောက်ဆွေးနွေးနေဖို့မလိုဘူး။ခါလဲဒီအကြောင်းခေါင်းထဲကထုတ်ပြလိုက်တော့ကိုလည်းမေးပြလိုက်ပြီ။ဟုတ်ပြီလား။အဖြစ်တနည်းတွေကိုရေရေရာရှင်းပြဖို့စိတ်ကူးမရှိတဲ့ကိုမန့်အနာကနေခါကအသာထွက်လာခဲ့ရတယ်။
ကိုမန်ကအဲ့ဒီလိုပင်ဘယ်တော့မှခရဲ့စံနာတွေသဘောထားတွေကိုအလေးထားရဲဆိုတာမရှိခဲ့ပါသူဖြစ်စံနာတွေကိုသာရှေ့တန်းတင်တက်တဲ့သူတယောက်ပင်ဖြစ်တယ်သူကျန်လေကြီးပြင်းခဲ့ရတဲ့ပဝင်းချင်းကလည်းမွေးဖွားတဲ့အချိန်ကနေစပြီးတော့ဒီနေ့ဒီအချိန်ထိသူ့သဘောသူ့ဆန္ဒအတိုင်းသာဖြစ်စေခဲ့တာမို့ကိုမန်ကသူ့တပါးဆန္ဒကိုအလေးမထားတတ်တာဖြစ်တယ်။ဒီလိုလူမျိုးတယောက်ကိုတသက်လုံးလက်တွဲသွားဖို့ကိစ္စကခအတွက်အင်မတန်စဉ်းစားရမယ့်ကိစ္စဖြစ်ပေမဲ့ခမှာငင်းပယ်စရာအခွင့်အလမ်းမရှိခဲ့ပါ။အားကိုးရမယ့်ဘဝတစ်ခုမှာမိမသားတအူတဲ့ဒုက္ခရရမယ့်ဖြစ်ထက်ဆိုင်ရင်တော့ဦးနဲ့အန်တီရဲ့အေးများတဲ့အရေးအောက်မှာခုံလုံရတာကအများကြီးလုံခြုံနှွေးထွေးတဲ့ဘဝဆိုပြီးတော့လက်ရှိအခြေအနေကိုခန့်ကျင်နေရပါတယ်။တနေ့တနေ့ဒီအိမ်ထဲမှာပဲအချိန်ကုန်ပြီးတော့ကိုမတ်ဝတ္တရားတွေကိုဆောင်ရွက်ပေးနေရင်းနဲ့ကိုမတ်အတွက်အသက်ရှင်နေရတဲ့ဘဝကိုခမလို့လားပြီမဲ့စဉ်းစားမနေကြတော့ပါဘူး။ခအတွက်အေးများတဲ့အရေးတစ်ခုအတွက်ခထိုက်တန်တဲ့ပေးဆက်မှုပဲလို့သတ်မှတ်ရပါတယ်။တခါတခါကိုဘဝကိုစွန့်စားပြစ်ပြီးတော့တယောက်တည်းရက်တီချင်တဲ့တက်တီလေးတွေပေါ်လာတတ်ပြီမဲ့ခရဲ့ခြေလန်းတွေနှောင့်နေသွားခဲ့ရပြန်နေခါကိုစိတ်ချလက်ချအနံပြီးတော့အသေးဖြောင့်သွားရှာတဲ့ဖေဖေရဲ့ဖေဖေမဆုံးမီနောက်ဆုံးအချိန်လေးကိုဆွဲဆက်နိုင်သမျှဆွဲဆက်ပြီးတော့ကုသပေးခဲ့ရှာတဲ့ဦးနဲ့အန်တီရဲ့ဂျေဇူရီရဲ့ကိုထောက်ထားပြန်ညာမိတဲ့အခါမှာတော့ခါကတွေ့ဝေမိမောချင်းနေနဲ့ငြိမ်သက်ကြသွားခဲ့ရပြန်နေခါဘဝကဒီလိုပဲဖြစ်ဖို့ဖန်လာတာထင်ပါတယ်အမြဲတစေပြောင်းလဲခြင်းမရှိတဲ့ခါရဲ့ပုံတည်ကားချက်ဘဝတွေမှာမထင်မှတ်တဲ့အဖြစ်တစ်ခုကိုတော့ခါမှတ်တမ်းတင်မိတယ်။မလေးရအဲ့ခံပွဲကိုကိုမန်နဲ့အတူတူတက်ခြင်းကခါကိုပထမဆုံးအချိန်ပွဲထုတ်ခြင်းဆိုရင်လည်းမမှားပါ။ခါသဘောခါဆန္ဒအရဆိုရင်တော့ဘယ်လူတွေနဲ့မှကိုမျက်နှာချင်းဆိုင်ခြင်းစိတ်မရှိပေမဲ့မလွဲသာမရှောင်သာတာကြောင့်ခါလိုက်သွားခဲ့ရတာဖြစ်တယ်။လူတွေကြားထဲနေခြင်းစိတ်မရှိတဲ့ခါကမြ мян ပြန်ပါစေဆူတောင်းနေရပြီးတော့ကိုမန်ပြန်မှပဲစိတ်ချမ်းသာရတာဖြစ်တယ်။စိတ်ချမ်းသာမယ်မှမကြံသေးပဲခါတို့ရဲ့ကားကိုအချိန်ပြင်းပြင်းပုတ်ဆွဲသွားတဲ့ကားကြောင့်ဝရုံသုံးကားဖြစ်သွားချိန်မှာတတော်ကိုလန့်ဖြန့်သွားရတယ်။ပြီးတော့ထင်မှတ်မထားတာတွေစက်တိုက်ဖြစ်လာတယ်။ကိုမန်ကိုရန်ဆသွားတဲ့မိန်းမကထီမထင်မျက်ဝန်းအနေနဲ့ခမမိုက်ရှိလာတယ်လို့ကြောက်လန့်နေတဲ့ကြားနဲ့ခါမမိနေသေးတယ်။ကျောလေခန်းလောက်ရှိမဲ့ခက်ပြိုင်ပြိုင်ဝဲချနေတဲ့ဆန်ရီဝေးပြီးတော့အနက်ရောင်ပေါင်းမီရှေကိုစမဲကြကြဝက်ထားပြီးကားတကောင်မိရက်ကကိုမန်ရှောက်လာတာကိုခက်အေးအေးလက်ပိုက်ကြည့်နေတဲ့ပုံစံကခါမျက်စီရောင်မထွက်သေးပါကိုမန်ကိုရင်ဆိုင်ပြန်ပြောရတဲ့စကားတွေကိုလည်းခါကစိတ်ထရနေပြီးတော့စိတ်သဘောကျနေမိတယ်အင်မတန်ရမ်းရည်နဲ့မိမပေးပဲတော်ယုံတန်ယုံမိန်းကလေးတယောက်လန့်သွားနိုင်တဲ့ကိုမန်ရဲ့ဒေါသတွေကိုခက်အေးအေးတုံ့ပြန်ပုံတွေကခါရဲ့ရှင်မှာမှတ်တမ်းတင်မိတယ်သူမကိုကြည့်ရတာအမှန်တရားတစ်ခုကိုကြည့်မြင်ရပုံမျိုးနဲ့တူတယ်။ခါကိုတောင်းပန်စကားဆိုသွားတဲ့မျက်ဝန်းထဲမှာဂိယုနာတရားရိပ်ကိုတွေ့ရှိမိပြီးတော့သူမကိုရိုင်းဆိုင်မိတဲ့မိန်းမတယောက်အဖြစ်မမြင်မိပါ။ခါမှာမရှိတဲ့ရင်းရင်ချင်းပြတ်သားချင်းထက်မြက်ချင်းတွေကိုသူမထံမှာအတိုင်းအတာတွေ့မြင်ရတယ်။မဟုတ်မခံတဲ့စိတ်ဓာတ်မျိုးမကျေနပ်ရင်လက်တော့ပြန်တဲ့စိတ်ဓာတ်မျိုးအပြည့်ရှိပုံရတဲ့ကြိတ်ကံကံသူမကိုဘာကြောင့်ခါအမှန်တရားရှိနေရပါသလဲ။တီဇာရာတစ်ခုကတော့အားလုံးအလိုလိုက်အကျိုက်ဆောင်နေရတဲ့ကိုမန့်လိုလူစားမျိုးကိုတစက်ကလေးမှဂယုဆိုင်ဟန်မပြပဲငွေကြေးတွေကိုထဲမဲ့ထွက်ပဲနဲ့ထူးထူးဆန်းဆန်းမိန်းမတယောက်ကိုခအထင်ကြီးမိသွားခြင်းကစတင်တာဖြစ်နိုင်ပါတယ်။သုံးဦးသားစုံစည်းခဲ့ကြပြီးနောက်ပိုင်းမှာတော့ဘလို့ပြဿနာမျိုးမှထပ်မံမဆုံးပြေခဲ့တော့ပြီမဲ့ကာလအတန်ကြာတဲ့နောက်မှာတော့ခနဲ့ဂုံတို့ကိုတိုက်တိုက်ဆိုင်ဆိုင်ပဲထပ်မံပြီးတော့စုံစည်းခဲ့ပါတယ်။ခါအတွက်တော့အဲ့ဒီမျိုးသမီးနဲ့ဆုံတွေ့မှုကအမှန်တကယ်ကိုတိုက်တိုက်ဆိုင်ဆိုင်ကန်တရားကစုံစည်းပေးခြင်းဖြစ်တယ်လို့မှတ်ယူရပါတယ်။ခါကအပြင်သွားလာသူလည်းမဟုတ်တလနေလို့တခါအပြင်သွားတတ်သူမဟုတ်တဲ့လူတယောက်အဖို့ဒီလိုနေရာဒီအချိန်မှာတိုက်တိုက်ဆိုင်ဆိုင်ဆုံလာခြင်းကကန်တရားကခနဲ့သူမကိုတမင်ကိုစုံစည်းစေခဲ့တာဖြစ်တယ်။အိမ်အတွက်လိုအပ်တဲ့ပြင်ဆင်တွေကိုပထမဆုံးအချိန်စထွက်ဝဲတဲ့ခါကစီတီမတ်ထဲအရောက်မှာပထမပိုင်းတော့မျက်စိငယ်နာငယ်နဲ့ပဲနောက်တော့လှပဆန်းပြားတဲ့ပစ္စည်းတွေရဲ့ဆွဲဆောင်ရနောက်ကိုလိုက်ပါသွားပြီးတော့ခါရဲ့တွန်လဲလေးထဲမှာပစ္စည်းတွေမိုးမောက်လာတော့ပါတယ်။ဒီရောမှာ cash လုပ်ဖို့တတိဝင်လာတော့ပြီးတော့ပစ္စည်းဝယ်တာကို break up ပြီး cash ထဲမှာတန်းစီရပါတယ်။ခါရဲ့အလဲရောက်မှာတော့ဝန်ထမ်းကောင်မလေးကစာရွက်ကန်ပေးလာရင်းနဲ့ဒီမှာပါမဟင်9850ခဏလေးနော်အဲ့ဒီမှာပဲခါရဲ့မျက်လုံးဖြူသွားရတာဖြစ်တယ်။ပတ်စံအိတ်ထဲမှာ200ရန်900ရန်ဆယ်ရွက်ပင်မပြေးပါ။မမေပေးလိုက်တဲ့ပတ်စံတွေကဒီထက်မကပါ။ဘလို့ဖြစ်တာပါလဲ။နှစ်ထင်းနှင်းနေပူလာပြီးတော့ရှက်လာတဲ့ခါကဖြက်ခနဲပဲကို့အဖြစ်ကိုသွားပြီးတော့တတိရတယ်။မမေဈေးသုံးဖို့ပေးတဲ့ပတ်စံတွေကိုစာအုပ်ထဲမှာမေးပြီးတော့ညှက်ထားမိခဲ့တယ်။
ခပ်ပါလာတဲ့ပတ်စံက2000ကျော်မြတာရှိမယ်။ဘလို့မှလုံမရတော့ပါ။ချက်ချင်းပဲစိတ်တက်လာတဲ့ချွေးတွေကိုတုံရင်နဲ့ကုရကေရမဲ့စိတ်ညစ်နေစမှာပဲ။ခရဲ့ပကုံကိုနွေနွေထွေထွေဖြင်းညှိလိုက်တဲ့လက်ကြောင့်ဆက်ခနဲတုံသွားရတယ်။လှည့်ကြည့်လိုက်တဲ့အခါမှာတော့ခဘလို့မှမျောလင့်မထားခဲ့တဲ့သူမဖြစ်နေခဲ့တယ်။သူမကခါရဲ့အဖြစ်ကိုနားလည်ရိတ်စားမိစွာနဲ့အပြုံးတစ်ချက်ပြုံးပြလိုက်ပြီးတော့ပေါင်ရှာစာရွက်လေးကိုဆွဲယူကြည့်ပြီး cash လုပ်ပြီးတယ်။ပြီးတော့သူမပစ္စည်းတွေအတွက်တသက်ပေးချေတယ်။အားလုံးပြီးစီးသွားတဲ့အခါကျမှခါရဲ့အထုပ်ကိုကမ်းပေးလိုက်ရင်နဲ့ယူလေတော်ကြပစ္စည်းပါမလားပဲပြန်သွားရင်ကိုရက်ခမန်မဲနေုံပဲ။သူမဆိုလိုတာကိုမန့်အောင်ခတန်းပြီးတော့တည်တယ်။သူလည်းပဲအဲ့ဒီအဖြစ်ပြက်ကိုမှတ်မိနေတော့မဲပေါ့။အန်လေဒါမျိုးဆိုတာမိတ်သွားတဲ့အရာမျိုးမှမဟုတ်တော့မှတ်မိလို့ကိုခါကိုကူညီခဲ့တာပဲပေါ့ခါကသူလမ်းပြတဲ့ပစ္စည်းတို့ကိုဆွဲယူလိုက်ရင်နဲ့ဟိုခါကျေးဇူးတင်ပါတယ်ပတ်စံကိုခါဘလို့ပြန်ပေးရမလဲယင်ဘလို့ပေးချင်လို့လဲဘန်းလွဲချင်လို့လားရှင်သူ့စကားကိုခါမျက်လုံးဝိုင်းသွားတာကိုဟဲပပပဲရှီမောနေတယ်ဒီလိုရှီမောလိုက်တော့သူမတော်တော်လေးကိုလာမှန်ခါပို့ပြီးတော့တတိထားမိသွားတယ်သူမရဲ့လှပပုံမျိုးကရရရင်ရှိလာပြီးတော့ကိုယ့်ကိုယုံကြည်စိတ်ချမှုအပြည့်ရှိတဲ့တတန်ထမ်းမြတ်တဲ့အသွင်တွေထင်ဟနေပြီးတော့ပို့ပြီးတော့ကြည်ကောင်းနေခြင်းဖြစ်မယ်လို့ယူဆမိပါတယ်။ခက်ခါမှာအချိန်ရတယ်မလား။ရပါတယ်ဘာဖြစ်လို့လဲ။တဆူကော်ဖီတောက်ဖို့ဖိတ်ခေါ်ပြရစီရတယ်မလား။မိမချင်းကိုပင်ညှို့တဲ့အပြည့်ရှိတဲ့သူမဘက်ကိုခါလဲပါသွားခဲ့တယ်။အေးစေးပြီးတော့အစံတန်းမြင်လာတဲ့ကော်ဖီဆိုင်လေးတဲကတောင်းကြကြစွဲမှထိုင်ရင်းနဲ့သူမကခါအတွက်တောက်လို့အဆင်ပြေမဲ့ကော်ဖီတစ်ခွက်ကိုမှာပေးပါတယ်။ကော်ဖီတွေရောက်လာတဲ့အခါသူမကကော်ဖီကိုတကြိုင်မောင်းရင်းနဲ့ဟိုတနေ့ကတော်တော်လန့်သွားလား။အရန်ကြောက်သွားတာပဲ။မင်းမှသာဟက်ရှင်အထက်ရသွားနိုင်တယ်နော်။ Sorry ကွာအရန်တောင်းမှန်ပါတယ်။ရပါတယ်။ဟိုဒီကဩဟုတ်တာပဲ။ဒုနမေကဂုံသစ္စာတဲ့။ခါတော့ခါပဲပေါ့ဟုတ်လား။သူမခါကိုပြုံးဆိုင်ကြည့်ပြီးတော့မေးတဲ့ပုံကအမတယောက်ကညမတယောက်ကိုချစ်စနိုးစသလိုမျိုးနှွေးထွေးရင်းနှီးမှုအပြည့်ပါရှိတယ်။ဘာကြောင့်ရင်မဲမသိပဲနဲ့ခါကသူမကိုမြင်တာနဲ့လုံခြုံမှုအားတစ်ခုရသလိုမျိုးပြေဝသွားပြီးတော့ပျော်လဲပျော်ရွှင်ရလေတယ်။ခါအတွက်တော့သူမရဲ့ပြောဆိုလှုပ်ရှားပုံတိုင်းကလိုက်လံပြီးတော့ငြင်းမောချင်စရာပဲဖြစ်တယ်။ခါနာမည်ပြေဆုံးတော့သူမျိုးခါပါ။ဒီကမကုံတစ္ဆာထက်ဆွဲတော့ငယ်မဲထင်တယ်နော်။ငယ်မှာပေါ့သူက77ပွန်လေအော်ခါထက်သုံးနှစ်ကြီးရယ်ဒါပေမဲ့မထင်ရအောင်နော်ခါနဲ့ရွယ်တူလို့ပဲရောမြောက်ပြန်ပြီကော်ဖီကဒုတိုက်မှာပါဒါထက်ဘလို့ဖြစ်ရတာလဲကဲလက်စ်ပဲခါမှာပါမမေပတ်စံပေးတာကိုမေ့ချန်ခဲ့ရလေတော်သေးပါပေါ့မကုံတစ္ဆာနဲ့တွေ့ပြီလို့ပဲအမလီမင်းစားမောလိုက်တာကွာတူတူပဲခေါ်ပါဒါဆိုမတ်တစ္ဆာလို့ပဲခေါ်မယ်နော်မတ်တဆာရဲ့ပတ်စံကိုဘလို့ပြန်ပေးရမလဲယင်ရပါတယ်မင်းစင်ပြလို့ပေါ့ခဘယ်လိုလာပေးရမလဲယင်လာပေးစံလဲပေးပေါ့တို့နေတာကိုးမိုင်ပါလေဟိုခတယောက်ယောက်နဲ့ပေးခိုင်းလဲဖြစ်တယ်မလားယင်ရပါတယ်ရေးမကြည့်ပါဘူးကွာမပေးခိုင်းလဲရတယ်ဟိုတနေ့ကကိစ္စအတွက်တို့ကမင်းကိုအရန်အားနာနေရဒါကြောင့်အတွေးပြန်ဆက်တယ်လို့ပဲသဘောထားတယ်အဲ့ဒီပတ်စံကိစ္စကိုခေါင်းထဲမထားပါနဲ့ဟုတ်ပြီလားသူမစကားကြောင့်စိတ်ထဲမှာချမ်းမြေ့သွားတယ်။အမေတိလည်းနမောနမဲနိုင်တယ်လို့ဆိုပြီးတော့ခါကိုပြောအောင်မှမို့ဒီအတွက်လည်းစိတ်ပူရပြန်သေးတာကြောင့်နောက်မှပဲအဆင်ပြေတယ်လို့ပြောဖို့ဆုံးဖြတ်လိုက်တယ်။ခါကမြင်နာနဲ့ပညာတတ်ဆန်မှန်းတည်တာပြီးတော့သဘောထားပြေဝမဲ့ပုံရတဲ့မတ်သက်စာကိုအထူးပင်ခင်မင်သွားရတယ်။ဒီလိုလူမျိုးနဲ့မှပြဿနာဖြစ်ခဲ့တဲ့ကိုမန်နဲ့အချောင်းကိုလည်းစိတ်ဝင်စားပြီးတော့မေးကြည့်ဖို့ဆုံးဖြတ်လိုက်တယ်။ဒါနဲ့မတ်သက်စာကိုခါတစ်ခုလောက်မေးလို့ရမလားယင်။မေးလေရှူဘရာသားနဲ့ပြက်တတာဟုတ်လားထွန်ဖောက်တိမြင်နိုင်စွမ်းကလည်းရှိပြန်တဲ့မက်သက်စာကိုခါကခေါင်းငိမ့်ပြတဲ့အခါမှာတော့သူကကိုမန်နဲ့စပြီးတော့တွေ့ခဲ့ပုံကနေအစပြဿနာဖြစ်ပုံအထိကိုရှင်းပြပါရယ်နားထောင်ရနေပြီးတော့ကိုမန်ရဲ့အတ္တနဲ့မာနတွေကိုလည်းပို့ပြီးတော့မြင်လာရတယ်တို့ကအဲ့လိုလူလူချင်းငွေနဲ့တန်ဖိုးဖြတ်တာမျိုးမတူမတန်တယ်လို့လုပ်တာမျိုးတိတ်မုန်းတာဘသူ့အမအဲ့လိုမျိုးအလုံးမခံဘူးတို့လာလောက်ခဲ့မဲဆိုရင်လည်းပြန်လို့ရမှမင်းပရာသားတိတ်မုန်းပါရယ်တို့တော့သူ့ကိုလက်ဆန့်ပြန်ပေးပြီးတော့မှပဲနေသားထိုင်တာရှိသွားတော့တယ်။ခါတော့လေအဲ့ရုံကလန့်နာရောကိုမန့်တော်သားကိုကြောက်တာရောတုံနေရပဲမတ်သက်စာကလုံးဝမကြောက်ဘူးနော်တကယ်ပဲ။ဘာဆိုင်လို့ကြောက်ရမှာလဲကို့မှာလူလူချင်းကြောက်တယ်ဆိုတာမရှိဘူး။လေးစားမှုနဲ့စာနာထောက်ထားမှုပဲရှိရယ်။ခါတော့အဲ့ဒီညကတည်းကမတ်သက်စာရဲ့တတိကိုတိတ်ပြီးတော့သဘောကျသွားတာပဲ။ဟုတ်လားသူကရောကာပေါ့လေ။နဦးသားပြိုင်သူရီမောလိုက်ကြတဲ့အဲ့ဒီတခဏမှာတော့ခါနဲ့ဂုံသစ္စာကနှစ်ပေါင်းများစွာကယင်းလာခဲ့ကြသူတွေပမာခင်မင်သွားခဲ့ကြတယ်။
အထူးသဖြင့်ခါကရဲရင်ပြတ်သွားပြီးတော့နှဲ့လိုပွဲကောင်းတဲ့ကုန်းသစ္စာကိုပို့ပြီးတော့ခင်မင်းသွားတယ်ခါကြံလရတဲ့ပုံဝင်စင်မှာယူကျိုးရခြင်းနဲ့အင်ဂျူရီတိတ်ခါတွေစီးတွေပေါင်းနေတာများပြီးတော့ခါရဲ့ဘဝအတိတ်ပဲဆိုတာဘာမှရေရာမသိခဲ့ပါဂုံသစ္စာနဲ့စကားပြောစင်မှာတော့လွတ်လပ်ခြင်းအရာတာကိုမြည်ဆန်းပြီးတော့ပျော်ရွှင်မှုကိုခံစားရတယ်ခါနဲ့မသစ္စာနဲ့ကတငယ်ချင်းတွေဖြစ်သွားပြီပေါ့နော်အွန်ပေါ့ခါမှာတငယ်ချင်းမရှိဘူးလားမရှိပါဘူးမသစ္စာရဲ့မသစ္စာခါရဲ့ပထမဆုံးအပေါင်းအသင်းပဲမသစ္စာနဲ့ခင်မင်ခွင့်ရတဲ့အတွက်ခါဝမ်းသာပါတယ်ကောင်ကပြောင်းရနေပြီးတော့အတန်တွေတင်ဝင်သွားပြီးတော့ခံစားချက်တစ်မျိုးဖြစ်ပြီးသွားတဲ့ကောင်မလေးရဲ့မျက်နှာကိုကြည့်ပြီးတော့တစုံတရာကိုနားလေသဘောပေါက်ပါတယ်။သူ့မှာလေခံစားချက်အတိတ်တစ်ခုခုတော့ရှိမှာပဲ။သူ့ရဲ့မျက်ဝန်းလေးထဲမှာအားငယ်ရိတ်တွေဝမ်းနည်းချေခွဲရိတ်တွေကိုဂုံတွေ့နေရတယ်။ဒါရီကိုသိပြီးတော့သူ့မလေးကိုအားပေးချင်ပေမဲ့လည်းကာယကရှင်ကိုယ်တိုင်ကစိတ်လိုလည်းရဖွင့်ပြောလာတဲ့အချိန်ကိုပဲကောင်ကမျှော်လင့်ပါတယ်။သူ့မှာဘာခံစားချက်တွေရှိမှန်းဂုံမသိရသေးပေမဲ့လည်းသူ့မကိုအားပေးမြင့်တင်ဖို့အတွက်ကောင်ကအဆင်သင့်ရှိနေပါတယ်။ဒို့လည်းဝမ်းသာပါတယ်။ခါမှာဘာအကူအညီပဲလို့လို့ဒို့တတိယလိုက်ပါ။ရော့ဒါဒို့ရဲ့ကက်မသစ္စာကမ်းပေးလာတဲ့ရွှေရောင်ကပ်ပြားလေးကိုခါကအိတ်ထဲမှာထေချာထည့်သိမ်းရင်းနဲ့မသစ္စာကိုပြုံးပြလိုက်တယ်။မသစ္စာကခါရဲ့လက်ကလေးကိုဆွဲယူဖြစ်ညှက်လိုက်တဲ့အခါခါရုံးအူကြားမှာပုံမူပြီးတော့အနှွေးထွေးသွားတယ်။ခါထံကိုအားအင်းနေစီးဝင်လာသလိုခံစားရတယ်။ကော်ဖီဆိုင်ထဲကထွက်လာတဲ့အခါမှာတော့မသစ္စာကတို့လိုက်ဖို့ပေးရမလား။ရပါတယ်။ခါတစီငါးပြန်မယ်။သွားရမယ်နော်။ကောင်းပြီ။အဆင်ပြေပါစေနော်။တစီကားပေါ်ပါသွားတဲ့ကောင်မလေးကိုလက်ပြကြံခဲ့ရင်းနဲ့ခေါင်းရင်ထဲမှာလည်းအထွေတစကြံရင်းနေခဲ့တယ်။အတ္တကြီးကြီးမာနကြီးကြီးယောက်ျားတယောက်နဲ့ရင်ဆိုင်ပတ်သက်နေရတဲ့မိန်းကလေးတစ်ဦးရဲ့ရင်ထဲမှာဘလို့ခံစားချက်မျိုးတွေရှိနေလဲ။သူမရဲ့ဘဝကရောဘလို့ဘဝမျိုးလဲဆိုတာဂုံစိတ်ဝင်စားမိတယ်။အထူးသဖြင့်အားငယ်ရေးစင်နေတဲ့ခါရဲ့မျက်ဝန်းလေးရဲ့သမိုင်းကိုပါ။ဂုံမုံနဲ့အမြင်ကဲလာတဲ့ယောက်ျားတယောက်နဲ့နောက်ထပ်ဆုံတွေ့ပတ်သက်မှုကအနှင်းငယ်တော့ကမောက်ကမောက်နိုင်နေခဲ့တယ်။အရင်နေ့ကလူငယ်အများစုစိတ်ဝင်တစားနဲ့ရှင်ခုံစွာတက်ကြွပြော်ရွှင်စွာစောင့်စားခဲ့ကြတဲ့ Valentine's Day ဖြစ်ပါတယ်။ဂုံတက်တော့ဒီလိုနေ့မျိုးဟာကိုယ်နဲ့မသက်ဆိုင်သလိုအသက်အရွယ်ကလည်းဒါမျိုးသိအယုံမထားတဲ့အရွယ်ရောက်နေပြီမို့ဒီနေ့ဘာနေမန်းတောင်မှမသိတော့ပါဘူး။နေခင်ပိုင်းရုံးမှာအလုပ်လုပ်နေတာကိုတငယ်ချင်းသီရိကကော်ဖီတောက်ဖို့ဖုန်းဆက်ချိန်တာကြောင့်ဂုံတို့နှစ်ဦးသားကော်ဖီဆိုင်ရောက်မှပဲ Valentine's အပြင်ဆင်တွေကိုမြင်တော့မှဒီနေ့ဟာ February 14ရက်ချစ်သူများနေ့မှအယုံထားမိကြတယ်။ကော်ဖီဆိုင်တစ်ခုလုံးချက်သူတွေနဲ့သာပြည်နေတယ်။ဟဲ့တီရီရဲ့ကပါရီချီပဲ။တို့ကကြားတဲ့ကန့်လန့်ကန့်လန့်နဲ့ပြန်ထွက်ရအောင်ဟာ။ဟာနင်းကလည်းဝင်ပြီးမှမကောင်းပါဘူး။ဘာဖြစ်လဲ။နင်းနဲ့ကလည်းခက်ပဲပဲပေါ့။လာ။တီရီကတော့ခက်တီတီပဲ။တောင်စုံကစပွဲမှာဝင်ထိုင်နေ။ဆေးရုံကနေလာတာမို့ဘိုင်းစာနေတဲ့တီရီကတော့အစားအသောက်တွေကိုခက်မြမြန်မှားလျက်ရှိတယ်။ကောင်ကတော့ဟိုးတီတီငေးရနေပြီးတော့အတွဲတွေကိုကြည့်ပြီးတော့ကိုကဘာမှမဆိုင်တဲ့သူကြီးလို့ဖြစ်ပြီးတော့ကိုဘာသာလဲရှိချင်နေ။စုံတွဲလေးတွေကအချစ်တဲ့အပြည့်နဲ့ပျော်ရွှင်နေလိုက်ကြတာ။အချစ်ဆိုတဲ့အရာကိုကောင်ကတော့ဒီနေ့အထိဘာမှမသိသေးပါဘူး။ဒါပေမဲ့သူကနုံညံ့တင်မွေးတဲ့ခံစားချက်တစ်ခုဆိုတော့ကောင်သိတယ်။အချစ်မှာငွေကြေးတွေအတားတွေမာနတွေမလိုအပ်ဘူးလို့လည်းထင်မြင်မိတယ်။အချစ်ကိုအချစ်ပဲသီးသန့်ခံစားကြည့်ချင်နေ။ဒီအသက်ဒီအရွယ်ထိအချက်ဆိုတာမခံစားဘူးတဲ့လူတယောက်အတွက်အချက်ဆိုတာကိုယ့်စီကိုဘယ်လိုပုံစံမျိုးနဲ့ရောက်လာမလဲဆိုတာကိုတော့တစ်ခါတည်းရံမှာဂုံသိကြမှာ ਨੇ အချက်ဆိုတာလေးပြေလိုပဲရောက်မှန်းမသိရောက်လာချက်တည်းဂုံတို့စားတောက်နေကြတော့မှာပဲအဲ့ဒီဆိုင်ကဝန်ထမ်းတူကအစီအစဉ်တစ်ခုကိုကျင်းပပါတယ်ကျေးဇူးပြုပြီးတော့ခဏလောက်နားထောင်ပေးပါခင်ဗျာဒီနေ့ဟာ February 14ရက် Valentine's Day ဖြစ်ပါတယ်။ဒါကြောင့်ချစ်သူများနဲ့အမတ်တရားအတွက်ကျွန်တော်တို့ဆိုင်ရဲ့ထူးခြားတဲ့အစီအစဉ်လေးတစ်ခုအားလုံးကိုပါဝင်ဆင်နွှဲဖို့ဖိတ်ခေါ်ပါရစေ။အစီအစဉ်2မျိုးရှိပါတယ်ခင်ဗျ။ပထမအစီအစဉ်ကတော့ချစ်သူစုံတွဲတွေအတွက်မဲဖောက်ပေးမယ့်အစီအစဉ်ဖြစ်ပြီးတော့ဒုတိယအစီအစဉ်ကတော့ Single တွေအတွက်မဲဖောက်ပေးမယ့်အစီအစဉ်ဖြစ်ပါတယ်။မဲနံပါတ်ကိုအမျိုးသားနဲ့အမျိုးသမီးရှင်တွဲအစီအစဉ်ထားလို့လက်ဆောင်အတူတူရှင်ယူရမှာဖြစ်ပါတယ်ခင်ဗျ။ဒီချက်လဲနောက်အရှိမခင်မင်းရင်းနှီးမှုဆက်လက်ဖြစ်ပေါ်လာဖို့လဲညွှန်လင့်ပါတယ်။တီးတက်လာပြီးတော့ခပ်ပယ်ဖြစ်သွားတဲ့စုံတွဲတွေရေကမှပရိသတ်ရဲ့မဲဆန္ဒနဲ့လိုက်ဖက်အညီဆုံးအတွဲကိုအထူးစုံတွဲအဖြစ်ရွေးချယ်ပြီးတော့ special gift set ပေးအောင်မှာဖြစ်ပါတယ်ခင်ဗျ။အားလုံးကျေနပ်ကြလိမ့်မယ်လို့ညွှန်လင့်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။ကျင်းညာတဲ့အဆုံးမှာတော့လက်ခုပ်တန်နေညံသွားတယ်။ဂုံကစားတောက်မပြတ်တဲ့တီရီကိုကြည့်ပြီးတော့တီရီဘယ်နဲ့လောက်ကြမလဲ။ငါတို့ပါပိုင်းအောင်မှာပေါ့။ဘာဖြစ်လဲ။ကံကောင်းရင် special gift တောင်းရအောင်ပါ Emily ဒီနေ့ဒီဆိုင်ကိုလာစားမိတာမှန်သွားပြီ amazing ဖြစ်လိုက်တာနော် TV တို့ကတော့တကယ်ပဲ TV ကအပျော်သမားမို့ချိန်နှန်းနေရန်ရှိပေမဲ့
ကောင်ကတော့ကိုနဲ့ဘယ်သူကြမလဲဆိုတာတွေးပြီးတော့ရှင်းလင်းနေတယ်။ကောင်ကဒီလိုမျိုးတွေဝါသနာပါတာလည်းမဟုတ်ပါ။လူတွေနဲ့အေးအေးဆေးဆေးတတိတသက်နေခြင်းသူတယောက်ဖြစ်ပါတယ်။လူတွေကြားရဲရောက်ရင်လည်းကြောင်ကြားကြတီးတန့်တဲ့နေရာမှာခက်စိတ်စိတ်ထိုင်ပြီးတော့အားလုံးငေးမောကြည့်ချင်နေတဲ့လူတွေဦးပင်ဖြစ်တယ်။ချစ်သူတွေကိုမဲဖောက်ပေးရမှာစုံတွဲသုံးဦးမဲပေါက်သွားပါတယ်။ကြံတဲ့စုံတွဲတွေကိုတော့ချောကလက်တွေလက်ဆောင်ဝေးပေးနေတာကိုတွေ့ရတယ်။ပြီးသွားတဲ့အခါမှာတော့အကုန်လုံးလိုတီးတန့်သမားတွေအတွက်ရှောင်းလာပါတယ်။မဲမပေါက်ပါစေနဲ့လို့ဆုတောင်းရင်းနဲ့မဲနိုင်တဲ့သူကအကုန်မဲရှိမယ်ထင်တယ်။သိမကြပါမဲနံပါတ်တွေနဲ့တွဲပြီးတော့ကျင်ညာလိုက်တဲ့အခါပထမဆုံးမဲပေါက်သူကဂုံနဲ့ယောက်ျားတူဖြစ်နေတယ်။ Table 2ကကိုမိုးမန်နဲ့ Table 10ကမတ်ကုံတစ္ဆာတို့ဖြစ်ပါရယ်ခင်ဗျာ။ကျေးဇူးပြုပြီးတော့မတ်တက်လေးရက်ပြပေးပါ။ပရိသတ်ကလည်းလက်ခုပ်တံတစ်ဖြောင်းဖြောင်းနဲ့ဘယ်သူတွေလဲဆိုတာကိုပို့ပြီးတော့စိတ်ဝင်စားကြတယ်။အများစုကချက်သူစုံတွေတွေဖြစ်ပြီးတော့ကျန်တဲ့သူတွေကလည်းတငယ်ချင်းအုပ်စုလိုက်ပျော်ပျော်ပပလာရောက်ဆင်နွှဲတဲ့သူတွေဖြစ်ပြီးတော့လူငယ်အများစုနဲ့ပျော်တတ်တဲ့လူလက်ပိုင်းတွေကြီးပဲဖြစ်ပါတယ်။တဟေးတဝါဝအတန်တွေညံ့နေပါတယ်။စိတ်ရှုပ်ရှုပ်နဲ့မလွဲသာမရှောင်သာထိုင်ရလိုက်ရတဲ့ကုံကမလမကန်စပွဲမှာကိုယ့်လိုပဲမတ်တက်ထိုင်ရလိုက်တဲ့သူကိုမြင်တဲ့အခါမှာတော့တတော်ကြီးကိုအံ့ဩသွားပြီးတော့စိတ်တက်လေအကြီးကျယ်ကြဆင်းသွားရတယ်။ဘလို့ကန်ကြမာမျိုးပါလေ။ကန်ဆက်စရာကဒီလောက်တော့ကုံကိုနောက်ပြောင်ကြည့်စေဖို့မကောင်းပါဒီလောက်များပြားတဲ့လူတွေထဲမှာမှအတီနီယာဒီအချိန်မှာဒီလူနဲ့ဒီလိုကံစုံစည်းဖို့ပါလာတဲ့ဂုံရဲ့ကံကိုကဆိုးလွန်းနေလို့တတ်မှတ်ရတော့မယ်။သူမျက်နာကလည်းဂုံကိုမြင်တဲ့အခါတရေတပတ်နဲ့တွေ့တဲ့အလားပြန်ယွန်းသွားလိုက်တာမှပြင်ကိုမရတော့ပါ။ဘာမှမသိရှာတဲ့ပရိသတ်ကတော့သဘောရီအကြာကြီးကြပြီးတော့ဂုံတို့နှစ်ဦးကိုလိုက်ဖက်လာကြည့်ရဲဆိုပြီးတော့လက်ခုပ်ပင်ထပ်ပြီးတော့တီးပီးလိုက်သေးတယ်။နောက်ထပ်စုံတွေတွေထပ်ရွေးမှမို့ပြန်ထိုင်နေတော့မှာပဲဂုံကစိတ်ညစ်တာပဲတီးရီရဲ့အဲ့ငါပြောရလူပဲဟဲ့ဟမ်တကယ်လားကြည်စံပုံစံကတော့အမိုက်စားပဲနော်ငါကတော့နင်တော့ကော်ရာပဲလို့တွေးနေတာဘလို့လုံးမလဲမသိပါဘူးငါတော့ပြန်ကျင်တာပဲသိတယ်ဟာအဲ့လိုတော့လုံးရမှာမဟုတ်ဘူးလေဟာဆန်ဦးလည်းအားနာစရာကောင်းတယ်နောက်ပြီးတော့ငါထင်တယ်နင်တို့အတွက်ပဲ special gift ပြမှာပဲဟာတော်စမ်းပါစိတ်ပြရတဲ့အထင်စိတ်မပြတ်နဲ့မိကုံကြီးရှင်တို့နှစ်ယောက်ကအရင်လိုက်ဖက်တာပဲသိလားကြည်နေအားလုံးကရှင်တို့ကိုပဲမဲပေးကြမှာကျုပ်ကထိတ်ဆုံးတာပေါ့ဟဲ့ကောင်ကအတီရီရဲ့ပေါင်ကိုလိန်ဆွဲပြင်ရနေဒီလူနဲ့ဘလို့မျက်နှာချင်းဆိုင်ရမလဲဆိုတာကိုပါအကြံထုတ်နေတယ်။နောက်ဆုံးတော့ဘောင်မမမှုတဲ့အလားခက်တင်းတင်းနေုံပဲရှိတယ်။ကောင်ကမှားခဲ့တာမှမဟုတ်ပါပြီးတော့ရှုံးခဲ့တာလည်းမဟုတ်ဒီတော့မျက်နှာကိုမော်ပြီးတော့နေဖို့ပဲရှိတယ်။တွေးပြီးရနဲ့ချက်ချင်းပဲကောင်ပုံစံကပြောင်းသွားပြီးတော့ကောင်ရဲ့အရင်ပုံစံအတိုင်းဘောင်မကေယူမဆိုင်တဲ့ထိမထင်မျက်နှာပြန်ဖြစ်သွားတယ်။တိရီမန်ထားသလိုပဲအလိုက်ဖက်ဆုံးဆုံးတဲ့စုကုန်လေဂုံတို့နှစ်ဦးပင်ရရှိသွားပါတယ်လက်ဆောင်ပစ္စည်းတွေယူဖို့ရှေ့ထွက်ကြတဲ့အခါမှာတော့ဂုံတို့နှစ်ဦးသားစုံကိုစုံရတော့တယ်ဂုံကဘာမှမဖြစ်ခဲ့ကြသလိုပဲသူ့ကိုခက်ပြုံပြုံကြည့်လျက်ရှိတာကိုသူကမကျေနပ်တဲ့မျက်နှာထားနဲ့မင်းနဲ့များတိုက်တိုက်ဆိုင်ဆိုင်လာစုံရတယ်လို့ဘသူကတော့စုံကျင်နေရမှတ်လို့လေလူသားသူကြားထဲမှာရှင်စကားပြောတာဆင်ကျင်ပါဘာလို့ဆင်ကျင်ရမှာလဲသူကပူတော်တော်ရာကိုဂုံကမသိဟန်ဆောင်ရင်းနဲ့ရှင်ကဘော်ရီထုပြီလားမင်းဘလို့မိန်းမမျိုးလဲဒီလောက်အထိမျက်နှာပြောင်လိုက်တိုက်နေဖို့မကောင်းကို့အလဲကြတော့နာရမဆက်ဆက်ကိုခါနေရပဲဘလို့လဲရှင်ရဲ့အတားစိတ်တဲ့ကြီးပျောက်သွားပြီလားသူကဖြစ်နိုင်ရင်ကုန်းကိုအရေးကုန်နှွာပြစ်ချင်တဲ့မျက်နှာထောင်နဲ့ကြည်လာပြီးရင်တော့ဘာမှမပြောတော့ဘဲနဲ့မျက်နှာကိုလွှဲသွားတယ်ဂုံတို့ကြိတ်ကြိတ်စကားများနေတာကိုသီရီကအထူးဆန်းဟန်နဲ့ငေးပြီးတော့နေရမို့ဂုံကမျက်စိတစ်ဖက်အသာမိတ်ပြလိုက်သေးတယ်သူ့ကိုဘာဖြစ်လို့များကလေးချင်နေမှန်းကိုမသိပါဘူးယောက်ျားတယောက်ဖြစ်ပေမဲ့ဤမြတန်ပြတ်ချောမောပြီးတော့စမက်ချလုံးတဲ့သူတယောက်ကိုတော်တော်လေးကိုစားကြလာတယ်။သူ့ကိုကြည့်ရတာကိုကုတ်ကတော့တော်တော်ဂယူဆိုင်မဲ့ပုံစံမျိုးပါ။ယောက်ျားကြီးတက်မဲ့ဒီလောက်တည့်ရလုံးနေပြီးတော့မိန်းကလေးနဲ့ပတ်သက်လာရင်အချောက်တိုက်ပဝင်မြင့်တဲ့ယောက်ျားမျိုးကိုဂုံကစိတ်ထဲတော်တော်ကိုအသေးရပြီးတော့ကြည့်လို့ကိုမရပါ။ဂုံတို့နှစ်ဦးကိုဆိုင်းကစကင်ကဲဆက်သုံးစီချီးမြှင့်နေ။သူ့အတွက်တော့ဖော်မန်ဖြစ်တဲ့ကော်ဖီဆိုင်ရဲ့ပျော်ရွှင်ဖွယ်ရာ Valentine's အစီအစဉ်အတွက်အလားကုန်ကုမ္ပဏီကနေစပွန်ဆာလုပ်ထားတာမို့ကြော်ညာကဏ္ဍမှာဆောင်းပါးထည့်ဖို့အတွက်ဓာတ်ပုံရိုက်ခွင့်တောင်းနေ။ကိုတူဦးတည်းမဟုတ်ပဲတခြားဆောင်တွေတွေလည်းပါတာမို့ဂုံကခွင့်ပြုလိုက်ခြင်းဖြစ်ပါတယ်။ဒါကိုသူကဂုံအနာကိုကက်လာရင်းနဲ့ဘာလို့ခွင့်ပြုလိုက်ရတာလဲကွာရှုပ်ရှုပ်ရှက်ရှက်ဒါကြီးကမဂဇင်းထဲပါလာလိုက်ုံမဲမင်းကမင်းကလေးဖြစ်ပြီးတော့အရင်ညင်းမှပေါ့။ဘာလို့ညင်ရမှာလဲသူတို့တွေဒီလောက် request လုပ်နေအောင်ရှင်ညင်းချင်ရှင်းပါတာညင်းပေါ့လားလာကြည့်သေးရဲ့တော့ညင်းနာတောင်ကိုအရင်ညင်းစီစဉ်တဲ့အံ့ဖွယ်ရောက်ကြပါလားလက်ဆောင်ပစ္စည်းတွေကြတော့သူလည်းမယူဘဲနေမှာမဟုတ်တတော်လေးကိုမုန်းစရာကောင်းတဲ့ယောက်ျားကိုဂုံကမျက်စောင်းတစ်ချက်ထိုးလိုက်ရင်းနဲ့ဓာတ်ပုံရိုက်မှာမို့မျက်နာကိုခရင်ဘတ်ထက်ရိုက်နေတယ်ဒါဟုသူကမျက်မှောင်တကုတ်ကုတ်နဲ့ကြည့်နေရင်းနဲ့မကျေနပ်နိုင်သေးပါဒီလိုလူမျိုးနဲ့တအိမ်ထဲနေရရှာတဲ့ခခကတော့အင်မတန်သနာစရာကောင်းနေအောင်တော့မှာပဲ
အလွန်စည်းစားကြောင်ပြီးတော့ကြီးညာမဲ့ရှုပ်ဆိုပြီးတော့ကုံအားတော့မတ်ချက်ချမိတယ်။အားလုံးပြီးစီးသွားတဲ့အခါမှာနှုတ်ဆက်ပြီးတော့ကုံတို့တွေဆိုင်ထဲကနေထွက်လာခဲ့ကြတယ်။ gift set ချင်းကြီးကိုကန်ဆောင်လာတဲ့ကုံကိုတီရီကမနာလိုဟန်နဲ့စူပုတ်ကြည့်ရင်းနဲ့ဟေးအဲ့ဒီဟာကြီးကငါနဲ့တဝက်ဆိုင်နေနော်။ငါခေါ်လို့နင်ပါလာရတာ။ဟွန်းမိန်းမအလုပ်တီကိုဖြစ်နေတာ။ရှင့်လူကြီးကတော့အမိရောအမိသားပဲ။ရှင်ခုံဖွဲအတိပဲဟေး။ကိုကုသူနဲ့ကိုပဲဟေးမနာလိုမရှိနဲ့။ဟိုအောင်နဲ့တော့မဆနဲ့နော်။တလောက်မာနာကြီးတဲ့ယောက်ျားမျိုးတော့ဂုံတော့စိတ်မကူသေးပဲအပြောမကြီးနဲ့နော်ဒီမာနာလေးကိုပဲကြွေသွားရင်မနဲ့လုံးမလဲကြည်နေပါမပြောတော့ဘူးဂုံကကားပေါ်တက်ခါနေမှာပဲသူတို့လည်းဆိုင်ထဲကနေထွက်လာခဲ့ကြတယ်ဘာရင်မဟုတ်နှစ်ဦးသားအကြည့်ချင်းသွားဆောင်ကြပြီးတော့ပြိုင်တူလိုလိုအကြည့်လွဲပြစ်ကြတာဂုံကကားပေါ်တက်ပြီးတော့မောင်းထွက်လာခဲ့လိုက်တယ်ကြံကြံပပန်ဆုံရလေတဲ့ကန်ကျမရဲ့သူနဲ့ရောသူနဲ့ပတ်သက်တဲ့လူတွေနဲ့ရောဘန်းကြောင့်များလာလာပြီးတော့စုံစည်းနေရတာလေကားထွက်လာစမှာဂုံကကားမှန်တဲ့ရနေပြီးတော့ဖြတ်ခနဲကြည့်လိုက်သေးတယ်။သူကလက်ဆောင်ရလာတဲ့ gift set ချင်းကိုသူငယ်ချင်းလက်ထဲကိုထည့်ပြီးတော့ညံလိုက်ရတဲ့အခါမှာတော့သူ့ကိုတော်တော်လေးချန်သွားတယ်။အဲ့လောက်တောင်မာနထိခိုက်ပြီးတော့ပဝင်ယူနေတဲ့လူမျိုးကိုဂုံမတွေ့ဘူးသေးပါဘူး။သူတစ်ပါးရဲ့စေတနာကိုအတိမတ်မပြုတတ်တဲ့လူကိုနောက်တစ်ခါကျရင်တော့ကောင်းကောင်းနှိပ်ကွပ်မယ်လို့ဂုံကဆုံးဖြတ်ချက်ကိုတိတိပပကြီးချပြီးတော့သူ့ကိုမျက်ကြာပြီးပို့နေမိလျက်သားရှိနေပါတော့တယ်။အမြင်ကက်ဖွဲကောင်းတဲ့တောင်မကျိုးတဲ့စောင့်ကြွားကြမိန်းမကိုသူဘာကြောင့်တတိယသွားတက်တလေဆိုတာကိုတွေးမိတိုင်းမှာပထမဦးစွာမကျေနပ်ရတဲ့သူကသူမကိုပဲဖြစ်တယ်။ပြီးရင်တော့သူ့ကိုသူမကျေနပ်ပါတကယ်ဆိုအဲ့ဒီမိန်းမကိုခေါင်းထဲကနေပြီးတော့အပီးတိုင်ထုတ်ပြနိုင်ရမယ်။အဲ့ဒီမိန်းမကသူ့ကိုစိတ်နှောက်ရှက်ကြီးစွာပေးခဲ့တဲ့သူတစ်ယောက်ပင်ဖြစ်တယ်။ဒါပေမဲ့သူမရဲ့တတိပြောင်မြောက်မှုကိုအတိမတ်မပြုဘဲနဲ့လည်းမနေနိုင်ပါ။နတ်မောင်ရှုံးလန့်နေတဲ့မျက်ဝန်းတွေကအယောင်တစ်ဖက်ဖြက်လက်ပြီးတော့ရဲရင်တဲ့အရေးတွေပြင်းထန်လျက်ရှိအောင်တွေ့ရတယ်။ဒါ ਉਹ ပဲတစ်ဖက်ကသူမကျေနပ်နိုင်တာဖြစ်တယ်။မိန်းကလေးမှန်ရင်ရရင်ကြီးကြီးတိမ်တိမ်မွမွေးရှိတာကိုသဘောကျတတ်တဲ့သူ့အဖို့တော့သူမရဲ့အသွင်တံတန်းကမျက်လုံးထဲကတစ်စက်မှောင်တောင်မကျိုးတာပင်ဖြစ်တယ်။အသက်ရွယ်အားဖြင့်လည်းသူနဲ့မတိမ်မရင်ရှိလောက်မဲ့ပုံရတာကိုပင်ရင်းချက်ပုံမရသေးဘဲနဲ့ထိတ်ခနဲရှိသွေးဆူနေတတ်တဲ့မိန်းမတယောက်ကိုသူ့ရဲ့မသိစိတ်ကတော့လန့်ပြီးတော့သိစိတ်ကတော့ကြည့်လို့ကိုမရတာဖြစ်လေတယ်။သူ့ကောင်ကိုကားချင်းရှင်ပြီးတော့ဖျက်ကြော်တက်သွားပြီးတော့ဘေးတိုက်ပွတ်ဆွဲသွားပုံကိုမျက်လုံးထဲကိုမထွက်ပါ။တကယ်ကိုမိုက်တီမိုက်ကန်စွန့်စားဝင်တဲ့မိန်းမပင်တုံယုံတန်ယုံကားမောင်းတက်တဲ့အရေးချင်းမဟုတ်မှန်းလဲသူရိတ်စားမိတယ်။ပထမတော့ဘဲကောင်လဲသူ့တီကိုတီချပြစ်မယ်ဆိုတဲ့သောသားနဲ့ကားပေါ်ကမောင်းတင်ဆင်းလာခဲ့ရမှာဒေါသတစ်စက်မှမရှိဘဲနဲ့သူ့ကိုခက်အေးလက်ပိုက်ကြည့်နေတဲ့မိန်းမကိုမြင်တဲ့အခါမှာတော့အနှဲငယ်အံ့ဩဒီမှာအပသူမမှန်မမှန်မိသေးပါဘူး။သူမစကားပြောတော့မှပဲသူ့အတီချမှတ်မိတော့တာဖြစ်တယ်။ဘေးကခက်ခါကတော့သူ့ဒေါသကိုကြောင်ရွံ့စိမ့်နဲ့တုံနေပေမဲ့သူမကတစ်စက်ကလေးမှကြောက်ဟန်မရှိပါဘူး။သူ့ကိုပြန်ပြောလိုက်တဲ့စကားတွေကလည်းပြက်သားလိုက်တာကမှဟိုဘက်တောင်လန်ထွက်နေသေးတယ်။သူမနဲ့ပြန်မဆုံပြစ်တော့ဘူးလို့ထင်ထားမိခဲ့ပြီးတော့တမင်မေးပြစ်ထားခဲ့တော့တိုက်တိုက်ဆိုင်ဆိုင် Valentine's Day မှာပင်ပြန်ဆုံရသေးတယ်။ပြီးတော့ပိုပြီးအံ့ဩစရာကောင်းလာစွာနဲ့သူနဲ့သူမကအလိုက်ဖက်ဆုံဇုံတွဲစုတောင်ရတဲ့လေ။တငယ်ချင်းတွေပြောတာကတော့မင်းတို့နှစ်ယောက်တကယ်ဇုံတွဲဖြစ်တဲ့နယ်လေ။အဲ့ဒီနေရာမှာသူမကိုသူတေချာသတိထားမိတာဖြစ်ပါတယ်။ချောကလက်ဖြူရောင်ဝတ်စုံကကော်လာပြပြလက်ပြက်အင်ကြီးဖြစ်ပြီးတော့တော်တော်လေးကိုတက်ရက်စမတ်ကြတယ်။အထူးသဖြင့်အသားရည်ကြီးစင်လှပလွန်တဲ့သူမနဲ့တော်တော်လေးကိုလိုက်ဖက်ပါတယ်။မျက်ခုံးနဲ့မျက်လုံးကသူမရဲ့မျက်နှာပေါ်မှာအထင်ရှားဆုံးအစိတ်ပိုင်းတစ်ခုပဲ။ထက်မြက်ရဲရဲနဲ့မျက်ခုံးထူးထူးထက်ထက်အောင်မှာမျက်လုံးတွေကဘာမှခရူးမဆိုင်တဲ့အလားတည်တန့်ရှိနေတယ်။တငယ်ချင်းတွေကတော့သူနဲ့သူမရဲ့ပြဿနာကိုမသိတဲ့သူတွေမို့သူ့ကိုဇလန်းနေစားဖို့တိုက်တွန်းကြတယ်သူတို့ကသူ့ရဲ့အိမ်စီမံတဲ့အိမ်တော်ကြီးကိုသဘောမကျတဲ့သူတွေဖြစ်တယ်။ဒီကောင်တွေပြောတဲ့အချက်ဆိုတာကိုလည်းသူအယုံကြည်မရှိပါ။သူ့အတွက်အရာရာကိုဖြည့်ဆည်းပေးမဲ့မိန်းမတစ်ယောက်ရှိနေတဲ့အတွက်အချက်ကမလိုအပ်တော့ဘူးလို့ယူဆတယ်။တားရီညနေကျရင်အာမလားကွယ်။ဘာဖြစ်လို့လဲမမေ။တားအားပါတယ်။သူရုံသွားကနေမှပဲမမေကကားနာထိလိုက်ပို့ပြီးတော့မေးတာဖြစ်တယ်။သူ့အိတ်ကိုခက်ခါရှေ့ကန်းထဲကဘေးကုံမှာသွားထည့်ပေးပြီးရနောက်မမေနောက်မှာခရရရနေပါတယ်။ဒီနေ့ခခမွေးနေလေအရာသားအားလို့ရှိရင်ညဘက်ဖះပို့ပေးဖို့ပြောမလို့ပါပြီးတော့သားတို့အပြင်မှာပဲထမင်းစားကြပေါ့ဟိုဖះဆိုရပါပြီမမေခအပြင်မှာမစားကြအောင်အိမ်မှာပဲမိသားစုဖွဲ့ရစားဖို့စီမံပါမယ်နော်မမေပြောမှာပဲဒီနေ့ဟာခရဲ့မွေးနေ့ဆိုတာကိုသူသိတယ်
ကိုစနီလောင်တူရဲ့မွေးနေ့ကိုတောင်သူတိမထားပါအဲ့ဒီအတွက်ခက်ခပေါ်မှာတော့သူအားနာစိတ်ဝင်သွားတယ်သူ့မွေးနေ့တော့ဆယ်တော့မနက်ခင်းအိပ်ရာထထချင်းအခန်းထဲမှာသူကြိုက်တဲ့စပယ်ပန်းဖြူတွေဖွေးနေအောင်ထိုးပေးထားခဲ့ပြီးတော့နိုးထားတဲ့အချိန်မှာစိတ်ကိုအကြည်လင်ဆုံးအလန်းဆန်းဆုံးဖြစ်စေခဲ့တာကိုမှတ်မိနေသေးတယ်နောက်ပြီးတော့မွေးနေ့လက်ဆောင်အဖြစ်ခါရဲ့ handmade ဆွေတာတစ်ထည်ခါကသူ့အတွက်အဆက်ဆက်အရာဖြည့်ဆည်းပေးနိုင်လို့နဲ့မိန်းကလေးပဲဖြစ်တယ်ဘယ်ဟုတ်မလဲတနေ့မှတခါကြုံရတဲ့ခရယမွေးနေ့ကထူးထူးခြားခြားလေးတော့ဖြစ်ဖို့လိုတာပေါ့ညနေကျရင်အစင်းသက်လောက်ထားနော်ကဲသွားပြီမမေခါကလက်ပြနှုတ်ဆက်ပြီးတော့ကားမောင်းထွက်သွားတဲ့ကွန်မန်းကိုငေးချန်နေရပြီးတော့ရှင်ထဲမှာဝန်းနေစိတ်ကလည်းလိုက်တက်လာတယ်ခမွေးနေ့မှာခရယဖေဖေကိုတိတ်ပြီးတော့တတိယမိတယ်ဖေဖေရှိစဉ်အခါကတားဖနှစ်ဦးသာမနက်ပိုင်းအစောကြီးဖျားတက်ကြတယ်။နောက်ပြီးတော့ပျော်ပျော်ပပချက်ပြုတ်စားတော့ကြတယ်။ဂီတဝါဒနာပါတဲ့ဖေဖေကခါကိုကိုအန်ဂျီစန္ဒယာချက်ဆွေအစရှိတဲ့သူတို့တချင်တွေကိုကာရာအိုကေဆိုပြသေးတယ်။နောက်ပြီးတော့ခါအတွက်မွေးနေ့လက်ဆောင်လိုက်ဝယ်ပေးတယ်။ညနေစာကိုတော့ခါတို့စားတော့ဆိုင်မှာပဲထမင်းသွားစားကြတယ်။ဖေဖေကကိုမန်တို့မိဘတွေထံမှာအလုံးလုံးတာမို့ဖေဖေရဲ့လက္ခဏာကခါတို့တားဖနှစ်ဦးအတွက်ကတော့လုံလောက်ကန့်ညီခဲ့ပါတယ်။ကုမ္ပဏီတွေမပေါ်ခင်ကတည်းကဖေဖေကကိုမန်ဖေဖေရဲ့ပွဲရုံမန်နေဂျာလူယုံဖြစ်ခဲ့တာမို့တဦးနဲ့တဦးအပြန်အလှန်အကျိုးပြုကြတဲ့လုပ်ငန်းရှင်နဲ့ဝန်ထမ်းဖြစ်ခဲ့ပါတယ်။အဖေတစ်ခုသမီးတစ်ခုဘဝမှာခါနဲ့ဖေဖေကအပြည့်စုံအချမ်းသာကြီးမဟုတ်ဘဲနဲ့အေးအေးဆေးဆေးမပူမပင်တော့နေခဲ့ရတယ်။ခါတို့ဘဝလေးမှာမျက်ကြာတွေအကျဉ်းအားတွေထုံမွှန်းပြီးတော့ပြည့်စုံတရားခဲ့ရတယ်။ဒါပေမဲ့ကံကြမ္မာတရားကဖိဖိအပေါ်မှာရက်ဆက်ခဲ့တဲ့အခါခါရဲ့ဘဝမှာအဲ့ဒီချိန်ကစပြီးတော့အပျော်ရည်စိတ်သုံးသွားခဲ့တာဖြစ်ပါတယ်။ဖိဖိရဲ့တတိအန်ဂယ်မိုးဦးရဲ့တဦးတည်းသောသားကိုမန့်ကိုလက်ထရမယ်ဆိုပြီးတော့ဘယ်တော့မှအိမ်မမက်ဘူးပါဘူး။ဖိဖိမစုံးမီခါကိုထထက်နားချခဲ့တဲ့ဇာတ်ရည်ကြောင့်ခါခေါင်းငင်းခဲ့ရတယ်။အမှန်ဆိုရင်ခါကဖိဖိခေါင်းချခဲ့တဲ့ခါတို့ရဲ့အိမ်လေးမှာသာနေပြီးတော့ဘဝကိုရင်ဆိုင်ကျင်သူသားဖြစ်တယ်။ခါဘဝကိုခါဘာသာယက်တီလှူရှားခြင်းစိအပြည့်ရှိရဲ့လူတယောက်ဖြစ်တယ်။နောက်တော့ခါမငင်းနိုင်ခဲ့တဲ့ဂျေဇူးတရားတွေကြောင့်ခါဘဝကကိုမန့်အတွက်တည်တက်ဖြစ်ခဲ့ရတဲ့ဘဝတစ်ခုအဖြစ်ရှင်သန်ခဲ့ရတာဖြစ်တယ်။လူတကာအရေးပေးလေးစားအားကြားကြတဲ့ကိုမန့်တို့ရဲ့မိသားစုရဲ့ချွေးမလောင်ကိုမန့်ရဲ့ဇနီးလောင်အဖြစ်ရွှေဘုံငွေဘုံပေါ်မှာခါပျော်နေကြမယ်ထင်ကြတယ်။ခါဘဝမှာဘာမှလိုလေသေးမရှိဘူးလို့ထင်ကြပေးလိမ့်မယ်။တကယ်တမ်းမှာခါမပျော်နိုင်ခဲ့ဘူး။ခါဘဝကိုခါအားမလို့အားမရဖြစ်ရတော့ဝန်ထဲကြေကွဲမှုတွေကိုဖုံးပြထားရတော့လူတွေသိမှာမဟုတ်ပါဘူး။ခါကအိမ်ထဲမှာပဲနေပြီးတော့အိမ်အလုပ်တွေနဲ့ပဲဘဝကိုပြင်းကြီးစွာဖျက်ဆီးသွားခြင်းနဲ့မိမတယောက်မဟုတ်ခဲ့ပါ။ခင်းနဲ့အညီရှင်ပြီးတော့ကိုယ့်ရဲ့ယုံကြည်ချက်မှန်ကန်ချက်တွေနဲ့ဘဝကိုရင်ဆိုင်ခြင်းတို့တူဖြစ်ချင်းခဲ့ပါလေ။ကိုကြီးကိုသူတွေတောက်ပြောင်ပြီးတော့ကိုကိုကိုယုံကြည်ချက်တွေနဲ့လက်ဖြာနေခြင်းခဲ့တဲ့မိန်းကလေးဖြစ်ချင်းခဲ့တာပါအထူးသဖြင့်ယုံကြည်ချက်တွေနဲ့ပိုင်နိုင်နေတဲ့ခါနှစ်ကြိမ်သာတွေးဆောင်ခဲ့ဖို့တဲ့ဂုံသစ္စာလိုမိမမျိုးခါဖြစ်ချင်းခဲ့တာပါခါကိုမန့်ကိုမချက်ပါကိုမန့်လည်းခါကိုချက်လိမ့်မှာမဟုတ်ပါအချက်မပါတဲ့ခါတို့နှစ်ဦးကြားမှာနားလည်မှုရှိမှအဆင်ပြေမှာမို့အများဆုံးနားလည်ပေးဆက်ရမယ့်သူကခါသာလင်ဖြစ်ပါလိမ့်မယ်ခါမွေးနေ့တနေ့လုံးခါဖေဖေကိုသာတတိယနေတယ်။ညနေဆောင်ရောက်မှပဲရေမိုးချိုးပြင်ဆင်ပြီးတော့ကိုမန့်ကိုစောင့်နေတယ်။ခါတိရှိတဲ့ခါရဲ့စပယ်လေးကိုလှန်ပြီးတော့ကလေးလက်လာလေးတစ်ချောင်းတွင်ပြီးဒီအတိုင်းပဲရှိစေတယ်။ဖျားတက်မှာမို့မြမဆန်ဆန်ချုပ်ထားတဲ့ဇင်းမဲ့ဝတ်စုံအပြာရောင်ကိုပဲရွေးချယ်ဝတ်ဆင်ထားတယ်။ကိုမန့်ပြန်ရောက်တဲ့အခါမှာတော့ခါကိုတစ်ချက်မျှသာကြည့်ရင်းနဲ့ခါအဆင်သင့်ဖြစ်ပြီလား။ခဏနော်ကိုရေချိုးလိုက်အောင်မယ်။ရပါတယ်ကိုမန့်အေးစေးသေးသာလုပ်ပါမင်းနဲ့၂၀လောက်ကြာတဲ့အခါမှာတော့ကိုမန်ကအသက်ပြင်ဆင်ပြီးတော့ရောက်လာတယ်။သူဒီလဲခါနဲ့လိုင်ရောညီထွေဖြစ်အောင်စတစ်အင်းကြီးအဖြူပိုးတွဲပစိုးနဲ့နှက်ပြာရောင်ကိုခန့်ခန့်ညံ့ညံ့ဝတ်ဆင်ထားတာဖြစ်ပါတယ်။ဒါပေမဲ့ဘလို့မှမနေပါလားကွယ်။မိန်းကလေးတွေအလဲမှာရေပန်းစားနေတဲ့လူချောကိုမုံမန်ကိုခါကလုံးဝရှင်မခုံဆိုရင်တော့သူများတွေကခါ့ကိုဘလို့မိန်းမလို့ယူဆကြမှာလဲ။မဆိုင်ပါဘူးအချစ်ဆိုတာငွေကြေးတွေအောင်မြင်မှုတွေရုပ်ရည်တွေနဲ့ဘာတခုမှမသက်ဆိုင်တဲ့အင်မတန်နဲ့ဆိုင်တဲ့ခံစားမှုတစ်ခုပါလူတွေကဒါကိုရောထွေးပြစ်ကြလို့ဒါအချစ်ဟာနာမည်ဆိုနဲ့ကြော်ကြံသွားရတာပေါ့တကယ်တော့ခါရဲ့ရင်ထဲမှာလေအချစ်ဆိုတာအသေးချာကိုရှိခဲ့တာဖြစ်တယ်ဒီအချစ်ကသွားစို့လေခါခါရဲ့အထွေလေးအတိတ်မှာမရောက်တယောက်ရှိနေစမှာပဲကိုမန့်ခေါ်တဲ့ကြောင့်အဝေးကိုလွင်သွားခဲ့ရတယ်အဲ့လေဒီအချိန်မှာခါတို့ဟာဘဝတွေခြားသွားခဲ့ပြီပဲခါမျောလင့်ထားတာတွေခါဖြစ်ချင်တာတွေဘရောမှဖြစ်လာတော့မှမဟုတ်တော့ပါကိုမန်ကတော့ခါကားပေါ်ရောက်ပြီးရနဲ့မောင်းထွက်လာခဲ့တယ်ခါလက်ထရမဲ့ခါရဲ့ခင်မွန်လောင်းဆိုတဲ့အသည့်ရဲ့သူ့ဝတ္တရားတွေကိုခြေပုံအောင်ထမ်းဆောင်ပေးရမယ်ဆိုတဲ့အသည့်ရလွဲပြီးတော့ခါမှာသူ့နဲ့ပတ်သက်လို့ဘာခံစားချက်မှရှိမနေပါလားနော်ငြိမ်သက်စွာလိုက်ပါလာတဲ့ခါကိုကိုမန်ကတစ်ချက်ငှဲ့ကြည့်ရင်းနဲ့ငြိမ်လိုက်လားခါသွားရမပြောဘူးလား
မဟုတ်ပါဘူးခါဖမေကိုတတိယလို့ပါ။ဩဒါတော့ဒါပေါ့လေဒါမဲ့အမွေးနေ့မှာပျော်ပျော်ရွှင်ရွှင်လေးတော့နေပါ။ဟုတ်ကဲ့ပါကိုမန်။တွေ့ရမလား။ခါစီနဲ့ခါပါများရှိရလို့လေ။ကို့ဘာသာတွေးတာတိတ်ဆိတ်တာမပြုံးချင်တာတောင်မရပါဘူး။လူရရခါကိုကြွယ်ဝတော့မယ်၊ကံကောင်းကြမယ်ဆိုပြီးရောပဲမြင်ကြတယ်။တကယ်တမ်းမှာတော့ခါကကိုမန်အတွက်အသက်ရှင်ပေးဖို့တတ်တတ်ကိုပုံသွင်းခံထားရတာဖြစ်တယ်။ခါရဲ့စိတ်တွေအကျဉ်းချနေတယ်ဆိုတာခါတယောက်သာလည်းသိတဲ့ကိစ္စဖြစ်တယ်။ဖះပဲအရင်တက်ရအောင်နော်ပြီးမှထမင်းစားတာပေါ့ခါဘမစားကြလဲကိုမန်ကြိုက်တာပဲစားပါခါကဘာရင်မဟုတ်ပါဘူးဒါဆိုလဲ Royal Garden မှာပဲစားတာပေါ့ခါကတော့အင်းမလုံအင်းမလုံနဲ့ဒီအတိုင်းမှာကိုမန်နဲ့ဖះအတူတူတက်ဆင်မှလည်းဘာထူးခြားမှုမှရှိမနေပဲနဲ့ခါရဲ့ရင်ထဲမှာတစုံတစ်ယောက်ကိုသာတတိယစိတ်ကပို့ပြီးတော့ပြင်ပြလာတယ်လက်ထရမဲ့ယောက်ျားတစ်ယောက်နဲ့တွေ့လာစမှာတောင်ခါရဲ့စိတ်တွေကသူ့စီကိုပဲလွင့်ပြန်နေတယ်လူတွေဟာစိတ်တခြားနေရာတခြားရှိပေမဲ့ကိုယ့်ရဲ့စိတ်ကတော့ကိုယ်မြန်လို့ရတဲ့လူစီမှာပဲရှင်ဝဲနေတတ်တယ်ဆိုတော့ခါလက်တွေ့ယုံပါတယ်။ခါရဲ့ရင်ထဲကအချစ်သစ်ပင်လေးကဝေစာပွင့်ပူးချိန်တောင်မရခဲ့ရှာပဲနဲ့တည်ဆုံသွားခဲ့ရတာဖြစ်တယ်။ဆူတောင်းခွင့်ရမယ်ဆိုရင်တော့ခါဆူတောင်းခြင်းနဲ့ခါရဲ့စန္ဒနဲ့ဘဝတထထဲချပါစေလို့အခုတော့ခါကရှင်လျက်နဲ့တည်နေရတဲ့မိမတယောက်ဖြစ်နေတာရှိနေတယ်။ဖေဟာကဆင်းလာတဲ့အခါမှာတော့ခါတို့ရက်စတောရန့်မှာညစာစားကြတယ်ကိုမန်ကစားကောင်းတောက်ဖွဲရတွေကိုရွေးမာပြီးမြဲခါကတော့စားမဝင်ပါဘူးခါစိတ်ထဲမှာဖိဖိကိုတက်လက်နောက်ပြီးတော့အနှွေးထွေးချင်တာရည်တွေတန်းနေတဲ့မျက်ဝန်းတစ်စုံကိုတက်လက်သတိရစိတ်တွေပြင်းပြနေပါတယ်အကြည့်ဆိုတာလူတစ်ယောက်ရဲ့စိတ်ကိုဖွင့်လှစ်အပြနိုင်ဆုံးလို့ဆိုခဲ့မယ်ဆိုရင်တော့ခါအပေါ်မှာအမြဲတမ်းချင်တာတက်တဲ့မျက်ဝန်းတွေနဲ့ကိုမန်ရဲ့ပကတိမျက်ဝန်းတွေကိုခါခွဲခြားနိုင်စွမ်းရှိပါတယ်သူခါကိုကြည့်တဲ့အကြည့်တွေကချင်တာရိတ်တန်းပြီးတော့ရွှင်မြတောက်ပနေတယ်အချစ်ကိုအရိယာတဆင့်ခခံစားပြီးတော့သိရှိနိုင်တယ်။ကိုမန်ကလည်းသူ့ဟာသူစားခကလည်းတွေးချင်ရတွေးစားနေကြပြီးတော့လက်ထရမဲ့အလောင်းလျာနှအူမပီတာလာစွာ ATA ဆက်ခါရဲ့စပွဲကိုလှုပ်ခတ်သွားစေမဲ့အခြေအနေတစ်ခုကဆက်ရောက်လာခဲ့တာဖြစ်ပါတယ်။ထမင်းလာစားလာခကအတန်ကြောင့်မောကြည့်လိုက်စမ်းမှာခမြောက်လက်မထားတဲ့မသက်စာဖြစ်နေခဲ့တယ်။မသက်စာကငေးယူရလာအောင်ကို French Sedon ခက်ဤလေးနဲ့လှပလွန်နေပြီးတော့ခါကိုပြုံးပြုံးလေးစိုက်ကြည့်နေခဲ့တယ်။လက်ခနဲဝမ်းသာစေချောင်းခါပင်ရောင်ရမ်းမတက်ရမိပြီးတော့မသက်စာဘယ်ဟာလာလဲတယောက်ထင်းလား။ဧည့်သည်တွေပါတယ်သူတို့ကိုညစာလိုက်ကြည့်ရ။ကြုံကြိုက်လိုက်တာဒီနေ့ခါရဲ့မွေးနေ့လေမသက်စာလည်းတခါရင်ဝင်စားသွားပါနော်ထမင်းစားသွားပါနော်။တို့စားပြီးပြီခါရဲ့ဟိုဒါဖြစ်လေ juice တော့တောက်ပါဧည့်သည်တွေရောအဲ့ဒါရပြန်သွားပြီတို့လည်းပြန်တော့မလို့ခကောက်မြင်တာနဲ့လာနှုတ်ဆက်တာပါ။ဩဒါဖြစ်လေနေပါအောင်မသက်စာရဲ့ကိုမန်ကတော့ခါနဲ့မသက်စာကိုကြည့်ပြီးတော့တော်တော်လေးကိုအံ့အားသင့်နေပုံရပြီးတော့ဘာစကားမှမဆိုနိုင်သေးပါ။နောက်တော့မှခါကိုခက်တီတီကြည့်လာရင်းနဲ့ထိုင်မှဖြစ်ထိုင်လေးခါရဲ့မတ်တက်ကြီးနဲ့ဟိုမသက်စာထိုင်မှအောင်တော့မမျော်လင့်မဲတိုက်တိုက်ဆိုင်ဆိုင်လာဆုံးလာဆိုတော့လေကောင်ကကို့ကိုရိုကျိုးစွာပြောနေတဲ့တောင်မလေးကိုခင်မင်ပေမဲ့ဘေးကနေမလိုလားတဲ့မျက်နှာပိုင်ရှင်လူသားကိုတော်တော်လေးချင်တဲ့စိတ်နဲ့ဒီနေရာမှာထိုင်ခြင်းစိတ်ကိုမရှိတော့ပါ။တော်တော်လေးကို့ကိုမြင်တော့မှတက်ကြွရှင်လန်းသွားပြီးတော့ပျော်သွားရှာတဲ့မျက်နှာလေးကိုစာနာစိတ်နဲ့ဆုံးဖြတ်ချက်တစ်ခုကိုရဲရဲချပြီးတော့မျက်နှာချင်းဆိုင်ကောင်မှာအချာနာဝင်ထိုင်လိုက်တယ်။ကောင်ထိုင်ပြီးသွားတဲ့အချိန်မှာပဲခခကအာနာရိတ်တန်တဲ့မျက်နှာလေးနဲ့ဟိုဘလို့မှသဘောမထားပါနဲ့နော်ခါမသက်စာရဲ့ပတ်စံကိုဒီမှာပဲပေးပြရစီလမ်းကြုံလို့ပေးရလေသဘောမထားပါနဲ့ဩမဟုတ်တာပဲထားလိုက်ပါနောက်လည်းစုံရအောင်မဲ့ဟာပဲနေပါစီခါကတော့မอยู่သေးဘူးခါအားနာလို့ပါမသက်စာဘာတောက်မလဲဟင်တော်ပြီတို့အဝစားပြီးသားဘိုက်ထဲကိုဘာမှထပ်ဝင်လို့မရတော့ဘူးဒီနေ့ခါရဲ့ဘက်တီလာနောက်မှပဲလက်ဆောင်ပေးတော့မယ်နော်ရပါတယ်ခါအဖြစ်ဘာမှကျွေးရတာလည်းမဟုတ်ပဲနဲ့အဲ့လိုမဟုတ်ဘူးလေခါရဲ့ဒါခင်မမှုနဲ့ဆိုင်တာပါချစ်ခင်စပွဲကောင်းလို့နဲ့မသက်စာနဲ့စကားပြောနေရကနေခါကကိုမန့်ကိုဖျက်ခနဲတတိယသွားတယ်ကိုမန်ကတော့ဘလို့ထင်မဲမသိပါသူနဲ့အခြေတင်စကားများထားခဲ့တဲ့မိမတစ်ယောက်နဲ့ခါကစကားလက်ဆောင်ကြနေရဲ့အဖြစ်ကိုကိုမန်နှစ်ဆိုင်မှာမဟုတ်မှန်းသိပေမဲ့ခါမတက်နိုင်ပါကို့ကိုလည်းလာနှုတ်ဆက်နေတဲ့ကုညီခဲ့ဘူးတဲ့ကိုထက်လေအချိန်လေးတာလုံမြင်မာပြီးတော့စိတ်တော်တာကောင်းလာတဲ့မသက်စာကိုခါကခင်မင်းလေးစားမိတယ်။ခါမှာဒီလိုစက်မှန်တဲ့မိတ်ဆွေကောင်းရဖို့ဆိုတာမလွယ်ပါ။ပတ်ဝန်းကျင်ကိုဂရုမစိုက်စွာတယောက်တည်းစားတောက်နေတဲ့ကိုမန်ကိုခါခေါ်လိုက်ပြီးတော့ကိုမန်မိတ်ဆက်ပေးစင်လို့ပါ။ဒါအမတ်ကုံသစ္စာတဲ့။ကိုမန်ကစားလက်စားစုံတဲ့ခရင်ကိုခြားပြင်ရင်ခါ့ကိုပဲစိမ့်ရှာရှာစိုက်ကြည့်လာပြီးတော့ခါခအုံနောက်တော့ကောင်းသေးတယ်မလား။ရှင်ဘာဖြစ်လို့လဲကိုမန်အဲ့လောက်ပဲအရေးတုံးမှနားမလဲဘူးလားခါခဒီမိမနဲ့ကိုယ်နဲ့ပြဿနာဖြစ်ဖူးကြတာမသိဘူးလား
ဒါမှမဟုတ်တည့်ရနဲ့တမင်တက်တက်ကယူမဆိုင်ဘူးဆိုတဲ့ပုံလောက်တာလားမာကျော်ခက်ချန်လာတဲ့ကိုမန့်စကားကြောင့်မျက်နှာတွေဖြင်းကနေထုပ်ပြီးတော့အာနာတော်ရသူကခါပင်ဖြစ်တယ်ရင်လင်းမှလည်းတော်တော်လေးကိုအောင်မြင်သွားရတယ်ဘာစကားမှမဆိုနိုင်အောင်မျက်လုံးအဝိုင်းသားနဲ့ရှိနေတော့မှပဲမတ်သစ္စာကအပြုံးမပြတ်ပဲတုံ့ပြန်လာတယ်ဟောရှင်ကဒီကိစ္စကိုအခုထိမမေ့နိုင်သေးဘူးပဲကိုဘာကိစ္စမေ့ရအောင်ပါလဲမင်းလုံသွားပုံမျိုးဘယ်မိမမျိုးမှမလုံဝင်တဲ့အလုပ်မျိုးပဲဟာနေစမ်းပါအောင်မင်းကဘာသဘောနဲ့ခက်ခက်နဲ့ပတ်သက်နေရတာလဲကျမဘာသာဘာသဘောနဲ့ပတ်သက်ရှင်နဲ့ဘာဆိုင်လဲသူ့ရဲ့မျက်လုံးတွေကအမြင်ကက်စရာကောင်းလာအောင်မေးစင်သွားပြီးတော့မခိုးမခန့်ပြုံးကဘာလို့မဆိုင်ရမှာလဲခက်ခက်ငါ့စနီးလောင်မဲလေနောက်တစ်ချိန်မှာငါမိမဖြစ်လာမဲသူတယောက်ပဲသူနဲ့ပတ်သက်သမျှငါမဆိုင်တာဘာမှမရှိနားလဲပြီလားသူစကားကြောင့်အကုန်ရုတ်တရက် shock ဖြစ်သွားပြီးတော့ဘာပြောမှမသိဖြစ်သွားတယ်။ခခကိုမရည်ရွယ်ပဲဖြတ်ခနဲကြည့်လိုက်မိစင်မှာမျက်လွှာချပြီးတော့ငြိမ်သက်ကတိတ်ဆိတ်သွားတဲ့ခါရဲ့ပုံတံလေးကြောင့်ရင်ထဲမှာမပေါ်ပြတတ်တဲ့ခံစားချက်တမျိုးကိုခံစားလိုက်ရတယ်။အောင်းနိုင်သူတယောက်ရဲ့အပြုံးမျိုးနဲ့ပြုံးနေတဲ့သူ့မျက်နှာကိုကြည့်ပြီးတော့တစုံတရာကိုလည်းနားလဲသလိုရှိသွားပြီးတော့ခါကိုလည်းတနာချင်းကြီးစွာဖြစ်ရတယ်။သူရဲ့လေတံနဲ့ဟန်ပန်တွင်ပြင်းလေးကကိုလက်ထက်မဲ့မိမတယောက်ကိုကျင်နာစွာမိတ်ဆက်ပေးခြင်းမျိုးထက်တံပိုးကြီးကြီးပေးဝယ်ထားရတဲ့ပစ္စည်းတစ်ခုကိုသူပိုင်ဆိုင်ကြောင်ကြော်ညာလီဟန်စီစီပူပူရှိလွန်လာတယ်။ခါရဲ့မျက်နှာလေးကတနာစရာကောင်းလာအောင်ကိုငဲသွားတော့ပြီးတော့စကားတစ်ခေါက်မှမဆိုနိုင်တော့စွာအသာနှုတ်ဆိတ်လျက်ရှိတယ်။ဂုံကဘာရဲ့ကြောင်မှမသိခါဘက်ကနေပြီးတော့သူ့ကိုမကျေနပ်နိုင်စိတ်တွေလိုက်တက်လာပြီးတော့ဒီကိစ္စမှာခါဟာမတရားသိမ့်ပိုက်ခံထားရသူလို့မြင်ယောင်မိတော့ပြီးတော့ခါဘက်ကနေအပြေးဝရက်တီပေးဖို့စိတ်ကူကတထိုင်ထဲနဲ့ကိုခိုင်မာပြတ်သားစွာချပီးသားဖြစ်နေကလေးတယ်ချက်ချင်းပဲမျက်နှာကိုပြင်ယူလိုက်ပြီးတဲ့နောက်အဲ့တော့နေပဲရှင်ဟာခခရဲ့ဘဝအားလုံးကိုပိုင်ဆိုင်သွားတဲ့လားရှင်ခခကိုဆိုင်ယုံမဲဆိုင်သေးတာပါသူ့မှာလွတ်လပ်ခွင့်အပြေးဝရှိတယ်ရှိပင်ရှိတော်ညာအဲ့ဒီလွတ်လပ်ခွင့်ကိုငါပိုင်တယ်လေရှိရလွတ်လပ်ခွင့်ဟာလည်းအတိုင်းအတာတစ်ခုအထိပဲရှိတဲ့နာမဟုတ်ဘူးလားမင်းတို့တစွထိုးတစောက်ကမိမတယောက်နဲ့မပတ်သက်ဖို့တားမြစ်ပိုင်ခွင့်ငါမှရှိရလေရှင်တော်အမြင်ချင်းမြောင်းမလားသူ့ဘာသာသူမပတ်သက်ချင်တဲ့သူနဲ့မပတ်သက်ဘူးပတ်သက်ချင်တဲ့လူနဲ့ပတ်သက်ပိုင်ခွင့်သူ့မှာအပြည့်ရှိရပဲခခကလေးလေးမဟုတ်ဘူးအသက်အရွယ်အရလူလားမြောင်းနေပြီရှင်သာအသိဉာဏ်ရှိတဲ့လူတယောက်ဆိုရင်ဒီစကားတွေရှင်ပါဇက်ကပြောထွက်ဖို့တောင်မကောင်းမင်းသာအုံနောက်သုံးဆက်မှာကိုနဲ့မဆိုင်တဲ့သူများကိစ္စတွေမင်းသာမနေတတ်မထိုင်တတ်နဲ့ဝင်ပါနေရကုံတို့နှစ်ဦးရဲ့စကားတွေကပြင်းထန်သလောက်ပြင်းထန်လာခဲ့တယ်တယောက်ကိုတယောက်ရန်သူတွေလိုသဘောထားပြီးတော့အညိုတကြီးတိုက်ခိုက်နေကြတဲ့ပုံမျိုးဖြစ်နေရင်ဘသူဘက်ကမှအစတင်အလျှော့ပေးမဲ့ပုံမရဘဲနဲ့ကိုအသာရမဲ့အကွက်ကိုချောင်းနေတဲ့မုံဆိုးနဲ့တားကောင်းနေလို့ပဲတော်ပါတော့ကိုမန်ရဲ့ခတ်တောင်းမှန်ပါတယ်ဒီလောက်ထိမပြောပါနဲ့ဂျားရီကနေဝင်ပြီးတော့တောင်းမှန်တိုးရှိုးလိုက်တဲ့ခါအတန်ကြောင့်တလိုက်လက်တက်လာတဲ့ဒေါ်သားတွေကိုဂုံကအမျိုးချပြစ်လိုက်တယ်အပြစ်ကင်းစင်တဲ့နုံညံ့တင်မွေးတဲ့မိမသားတဦးအပေါ်မှာချက်ချင်းကျင်နာခြင်းတွေဘာတစ်ခုမှမရှိစေဘဲနဲ့အနာယူလွှမ်းမိုးခြင်းတွေသာများနေတဲ့ဒီယောက်သားကိုဂုံပြိုင်ပြီးတော့မပြောလို့တော့ပါဘလောက်ပဲကြီးမြင့်ချမ်းသာနေပါစေဝေပုံပေါ်မှာထိုင်ပြီးတော့စိတ်ဆင်းရဲနေရမယ့်အဖြစ်မျိုးခက်ခအရောက်ခံနိုင်မှလားရင်ထဲရစကားတွေကိုဂုံကရင်ထဲမှာပဲတင်းဆဲထားလိုက်ပြီးတော့ Sorry ပဲခတို့ကြောင့်ခါရဲ့မွေးနေ့လေးစိတ်နှောက်ယှက်ဖြစ်သွားရင်တို့တောင်းမှန်ပါတယ်ဆက်ထိုင်နေအားလုံးအတွက်မကောင်းဖို့ပဲရှိတော့မယ်တို့ကိုခွင့်ပြုပါအောင်နောက်တော့ဆုံးကြသေးရပေါ့ဟုတ်ဟုတ်ကဲ့မက်သစ်ဆောင်ကိုလည်းခတောင်းမှန်ပါတယ်မလိုပါဘူးတို့နားလဲပါတယ်ခါကိုတခုတော့ပြောခဲ့ခြင်းလဲဘဝမှာကိုစွမ်းကိုစားနဲ့ရက်တရတာအကောင်းဆုံးပဲခါကရှူရတဲ့လေခြင်းတော့မတူဘူးပို့ပြီးတော့အရသာရှိနေတတ်တယ်ဒါလေးကိုတော့ခေါင်းနဲ့ထည့်ထားတို့သွားအောင်မယ်ခါရဲ့ကောင်းတဲ့ကိုစကားတွေပြစ်သွင်းသွားခဲ့တဲ့မသစ္စာကခက်ပြုံပြုံပဲနှုတ်ဆက်ပြီးတော့ထွက်ခွာသွားတယ်။မသစ္စာသွားရနောက်ကိုငေးမောလိုက်ပါသွားသူကခါပဲဖြစ်တယ်။ခါရဲ့မွေးနေ့မှာမမျှော်လင့်မဲတိုက်တိုက်ဆိုင်ဆိုင်လာရောက်ပြီးတော့စုံစည်းခဲ့ရတဲ့ခါအတွက်တော့မသစ္စာရဲ့စကားတွေကအတိတ်ပဲတစ်ခုခုပေါဝင်နေတယ်လို့အဖိုးတန်နေတယ်။အရာရာကိုထိုးထွင်းသိမြင်နိုင်စွမ်းနဲ့မျက်ဝန်းနေနဲ့မသစ္စာကခါရဲ့ဘဝကိုရှိမိနေသလား။ဘာလို့အဲဒီလောက်သိနိုင်စွမ်းရှိနေတာလဲမသစ္စာရဲ့။ခါရဲ့ရင်ထဲကိုမြင်သားနိုင်တဲ့အစွမ်းတွေပဲရှိရလားဒါမှမဟုတ်ခါကကိုအသက်မပါလွန်းတာကြောင့်လားခါလေသူများစိတ်နဲ့လူလုံးနေရတဲ့ဘဝကိုစိတ်ပြက်ချင်ပါတယ်မသစ္စာရဲ့ခါရဲ့အစွမ်းစနဲ့ပဲခါဘာသာယက်တီချင်တယ်မသစ္စာထွက်သွားပြီးကလေးကကြောက်ရွံ့လို့အသက်မဲ့သွားတဲ့ခါကိုကိုမန်ကခက်တီတီစိုက်ကြည့်လာပြီးတော့နေပါဦးခါနဲ့အဲ့ဒီမိမဘယ်လိုလုပ်တည်ကျွမ်းသွားတာလဲတနည်းအားစီတီမတ်သွားရင်လည်းပြန်ဆုံပြီးတော့တည်ရပါခါပတ်စံပါမလာတာခေရှာရောက်မှတည်လို့သူကဝင်ပြီးတော့ကုညီပေးရပါခါကလည်းအဲ့လောက်ပဲပို့ရရသလားကွာဒီမိမနဲ့ဘာပတ်သက်စရာအကြောင်းရှိလို့လဲပုံစံတော့မကျိုးအချိုးမပြေနဲ့မပတ်သက်စမ်းပါနဲ့
ကိုမန့်စကားရီကခါအတွက်စေတနာထက်သူ့ရဲ့ပုံကိုယ်ရေးမကျင်ညက်ချက်တွေဆိုတာအသိသာကြီးပါလက်ထက်ရမယ့်ဇနီးလောင်းလို့ဖွင့်ဟကျင်ညာစင်ပါလေသူပိုင်ဆိုင်တဲ့ပြည်စီတစ်ခုကိုပိုင်ဆိုင်ကြောင်းကြွားလို့ခြင်းကများမယ်မန်းခတိရင်အန်အော်ရိတ်တန်းသွားပြီးမြချက်ချင်းပြင်ဆင်နိုင်စွမ်းရှိပြီးတော့နားလေတဲ့ပုံရတဲ့မက်သစ်ဆာကလည်းသဘောပေါက်သွားလောက်တယ်ခါရင်ထဲမှာရှက်ချင်းဝန်းနေခြင်းတွေကကြီးဆိုးပြီးတော့ကြံ့ရစ်ခဲ့တယ်ဒါရီကိုကိုမန်တိမာလဲမဟုတ်နားလဲပြီးမာလဲမဟုတ်ပါဘယ်သူမှနားလဲမပြီးနိုင်မဲ့ခါရဲ့ခန်းစားချက်တွေဖြစ်တယ်မသစ်စာကိုမန်ထင်တယ်လို့မဟုတ်ပါဘူးဘာလဲခါ့ကိုဒီမိမဘာတွေစီယုံသိမ်းသွင်းချာလဲအဲ့ဒါကြောင့်ခါ့ကိုအပြင်းနေမသွားစေချင်တာဘယ်ကလူတွေမှမသိတာရင်းနဲ့ပတ်သက်ပြီးတော့အနှွေစမ်းပါနဲ့ကွာဒါပါနဲ့ဆိုမသစ်စာနဲ့ဆုံတာတုံးကပဲရှိပါသေးတယ်အေးလေနောက်ထပ်ဆောင်စရာအကြောင်းလည်းမရှိတော့ပါဘူးခါအိမ်မှာပဲအေးအေးဆေးဆေးနေတော့မှာပဲဟာနောက်ကိုသူနဲ့မပတ်သက်စမ်းမနဲ့ခါရခါဖြူဖြူစင်စင်လေးဒီမိမအကြံပတန်းခေါက်လာပတ်သက်နေရမယုံမသားတော့ရှိကိုရှိရမယ်ကိုမန့်စကားတွေကိုခါကလိလူရှူပြလိုက်တယ်အရွယ်ရောက်နေတဲ့ခါရဲ့အသိဉာဏ်လေးကိုလူစိုးလူကောင်းဆိုတာတော့ခွဲခြားနိုင်တယ်ခါအပေါ်မှာဖြစ်စင်တာတွေတမျိုးတည်းသိပြီးတော့ကိုယ်ဆန္ဒတွေအတွက်သာဆက်ဆန့်တတ်တဲ့ကိုမန့်နဲ့အစင်တစ်ပြည့်နှွေးထွေးကျင်နာရေးတန်းနေတဲ့မက်သစ်ဆာရဲ့မျက်ဝန်းတွေကိုခါဘာသာပြန်လို့ရတယ်။ဘာရဲ့ကြောင့်မှမသိဘဲနဲ့ခါရဲ့ရင်ထဲမှာမက်သစ်ဆာပြောထားတဲ့စကားတွေကခန္ဓာကိုယ်တလျှောက်သွေးနဲ့အတူလှည့်ပတ်စီစဉ်လျက်ရှိနေတယ်။ခါရဲ့ရင်ထဲမှာစွန်စားစင်တဲ့စိတ်ဓာတ်တွေပြည့်ရှင်နေတယ်။မန်ဆွေချိုးခံထားရတယ်လို့ငြိမ်သက်အေးကုပ်နေတဲ့ခါရဲ့စိတ်တွေကမက်သစ်ဆာနဲ့တွေ့မှဘာကြောင့်ပူနွေးပြီးတော့ရှိမ်းမြလာတယ်လဲမသိပါဘူး။ဆန်အိမ်ကြီးထဲမှာရွှေမင်းသားအပားမှာခါစားနေရခြင်းကခါကလောကကြီးတဲ့အရှိန်ဟုန်နဲ့ပြန်ဝဲရှင်သန်နေတဲ့စိတ်တွေပူတိုးပြီးတော့ပြင်းထန်လာတယ်ယုံကြည်လာတယ်ပြီးတော့ပျောက်ဆုံးသွားတဲ့ခါရဲ့လျှို့ဝှက်အိမ်မက်လေးကိုလည်းပြန်လည်ပြီးတော့အိမ်မက်မခွင့်ရခြင်းသေးတယ်အရာအလုံးအတွက်ခါရှင်သန်ခြင်းနဲ့ခါဘဝအတွက်ခါရှင်သန်ခြင်းနဲ့ဘယ်တူတယောက်အတွက်မှမရှင်သန်လို့ပါဂျေဇူးတရားကဘဝတစ်ခုလုံးနဲ့ရှင်းပြီးတော့ဆက်အပ်တဲ့အရာမဟုတ်ဘူးလို့ခံယူမိတဲ့အခါခါရဲ့ရင်ထဲမှာအာမတ်နေအပြည့်ပြန့်နှံ့စည်းဝင်ပြီးတော့အသေးနာထိတ်ကိုတိုးဝင်နေပါတော့တယ်။ဒီနေ့ဟာရုံးပရက်စန်ဒေးဖြစ်ပေမဲ့ဂုံယုံတက်ရပါတယ်။နောက်တစ်ပတ်မှာကျင်းပါမယ်။နှစ်ပတ်လည်အခမ်းအနားအတွက်လှုပ်ရှားရှိတဲ့အလုပ်လေးရှိရကြောင်းဖြစ်တယ်။လေးလေးကိုတော့ဂုံကညာတာရိုက်အားဖြင့်လိုက်မလာစေပဲအနားယူစီခဲ့တယ်။ဖြစ်ပါမလားသမီးရဲ့လေးလေးလေးလိုက်ခဲ့ပါမယ်။ရပါတယ်။လေးလေးပါသာဟိုစနူကာသွားကစားပါဂုံလုံးနိုင်ပါတယ်။အေးလေးဒါဆိုလဲပြီးရောတီဟာရှိတာပဲတခုခုဆိုရင်တီဟာလည်းလုပ်တတ်ပါတယ်ကျော်တီဟာဆိုတဲ့လူငယ်လေးကလီလီရဲ့ secretary ဖြစ်ပါတယ်အလုပ်လုပ်ရမှာတွက်လက်ထမြက်သူတူဖြစ်ပြီးတော့ရိုသေလေးစားတတ်တဲ့သူတစ်ယောက်လည်းဖြစ်တယ်ကိုကိုကိုနှိမ်ချဆက်ဆံတတ်တဲ့လူရင်မွန်တူလေးဖြစ်တယ်အဖေမရှိရှာတော့ဘဲနဲ့မိခင်ကိုလှုပ်ကျွေးနေတဲ့ခေပညာတတ်လူငယ်တူဖြစ်ပြီးတော့ဘဝကိုမမှန်ကန်ကန်ကြိုးစားနေတဲ့မျောလင်းဆက်အပြည့်ဝတ်ထားတဲ့လူငယ်တစ်ယောက်လည်းဖြစ်တယ်သူကိုတော့လီလီရောဂုံရောအမြဲပင်ချီးကျူးကြရတယ်။ Lady First ဖြစ်တဲ့ကျော်တီဟာရဲ့ခွင့်လွှတ်တဲ့ပေးမှုတွေ၊သီးခံပေးတဲ့မှုတွေကိုလည်းဂုံကတိတ်တဆိတ်ချီးကျူးမိပါတယ်။ရုံးကိုဂုံရောက်တဲ့အခါတီဟာကရောင်းနေနေပြီးသားဖြစ်တယ်။လီလီရဲ့အခန်းထဲကကွန်ပျူတာမှာအလုံးလုံးနေတဲ့တီဟာကဂုံဝင်လာတာကိုတွေ့တဲ့အခါမှာတော့မတည့်ရက်ပြီးတော့နှုတ်ဆက်ပါတယ်။မမတယောက်သေးလား။အန်ကယ်ရောမပါဘူးလား။ Pressure တက်လို့များလား။လီလီကိုဖခင်တယောက်လိုပါချစ်ခင်သေးပြီးတော့တီဟာကလီလီရဲ့ကျမ်းမာရေးကိုလည်းအမြဲပဲပူပင်တတ်သူတူဖြစ်ပါတယ်။တခါတခါဆရာဝန်ဖြစ်တဲ့ဂုံးကိုပင်သူကရောင်ရမ်းမေ့လျော့ပြီးတော့ဘလို့ကယူဆိုင်တဲ့ကြောင်ပြန်လဲညွန်ပြနေတာကြောင့်ဂုံးကချစ်စနိုးနဲ့ခေါင်းခေါက်ပြီးတော့ဤတငယ်လေးကိုဒီတခါလဲပြုံးပြုံးလေးကြည့်ရင်နဲ့မဟုတ်ပါဘူးဟဲ့လီလီကိုနားခိုင်းထားတာပါ။ဘာလဲတီဟာဒိုးလာလို့ရှင်ကြောက်နေရလား။တီဟာကခုံမပြန်ဝင်ထိုင်လိုက်ရင်ရနေမဟုတ်ပါဘူးအန်ကယ်များနေမကောင်းဖြစ်လာဆိုရင်လို့ပါမမနဲ့အလုပ်တွေလုပ်ရတာပြောပါတယ်။ပြောရတာပြောနေအခုတော်တော်တီဟကြည့်ရတာတိတ်ပြီးတော့အတက်မဖြစ်သလိုပဲဘာရီစထရက်ပြနေရလဲယူမမေရောနေကောင်းရဲ့လားမမေနေကောင်းပါတယ်ကျွန်တော်ဘာမှမဖြစ်ပါဘူးမမရဲ့ဘာလို့လဲကျွန်တော်မှာစထရက်လည်းမရှိပါဘူးဒီရွယ်မှာစထရက်မရှိအောင်ဟန်တော်ရှိမှာပဲနော် right ဟာမမတို့ကတော့လုပ်ပြီးဇုတ်ကိုပဲကောင်ကတီဟာကိုငါတိပီးသားပါဆိုတဲ့အပြုံးမျိုးနဲ့ခနှုတ်ခနဲ့စိုက်ကြည့်ပြီးတော့မလိန်ကျင်စံတဲ့တီဟာ you family မှာ problem မရှိဘူးလုပ်ငန်းခွင်မှာလည်းအေးချမ်းနေတယ်ဒါဆိုရင်တစ်ချက်တစ်ချက်တွေးငေးသွားတဲ့ယူရဲ့မိုင်းတွေ့ခြင်းကဒါပဲရှိတော့တာပဲဝန်ခံလိုက်စမ်းပါထားပါတော့ဗျာအမေဟေးဟေးဒီလိုတော့မရအောင်နော်တို့ပြောတာကွက်တီကိုမှန်နေတာပဲမလားတီဟာကရီကျဲကျဲနဲ့ခေါင်းကုန်ရင်းနဲ့ဟုတ်ပါတယ်ဗျာမမကဂျီယန်လုံနေဖို့မကောင်းတော့ဘူး
ပေးတယ်လဲခေါ်စားဒါမှမဟုတ်စုံတော့ပဲလို့ဖို့ကောင်းတယ်အရောင်တို့တာပဲတကယ်ပြောတာအော်တီဟာရဲ့မင်းနဲ့တို့ကမောင်နှမတွေလိုမျိုးဖြစ်နေပါပြီကွာတို့မှလည်းတွေ့တာစရာရှိမှမရှိတာမင်းကတို့ရဲ့ဝန်ထမ်းကောင်းဆိုလဲဟုတ်တယ်မောင်လေးဆိုလဲဟုတ်နေတာပဲဟာမင်းဘာဖြစ်နေလဲတို့ရိတ်မိတာမဆမ်းပါဘူးတို့တင်မကအောင်လေးလေးပါတည်ရဲ့ဟွန်းကျွန်တော်ကတော့ down ကျင်နေပြီအန်ကေကဘာပြောသေးလဲဘာမှမပြောပါဘူးဒါအနက်ထရပဲနေစမ်းမအောင်ရှုကောင်မလေးနဲ့အဆင်မပြေဘူးလားရှုကောင်မလေးလည်းတို့မသိပါဘူးကောင်မလေးမရှိပါဘူးမမရဟွန်းခုနကပဲဝင်ခံပြီးတော့အခုဘာဖြစ်သွားပြန်တာလဲမင်းနဲ့တော့တို့ခေါင်းကိုက်လာပြီနော်တီဟာကမပြောမဖြစ်ပြောရမယ့်ပုံစံနဲ့ကွန်ပျူတာကို save လုပ်ထားရင်းနဲ့ဂုံးဘက်ကိုတက်တက်မျက်နှာမူလိုက်တယ်ပြီးတော့ချက်ချင်းပဲဆွေးရိပ်တန်းသွားတဲ့မျက်လုံးတွေကတစုံတရာကိုလွန်းလွန်းဆွေးဆွေးခန်းစားသွားရတယ်လို့ကြီးဝေပြီးတော့ညှို့မှိုင်းသွားခဲ့တယ်လမ်းစမ်းနေရာကနေအတိတ်ကိုပြန်လည်လိုက်တာနဲ့ချက်ချင်းပုံစံပြောင်းသွားတဲ့တီဟာရဲ့တွင်ပြင်ကိုကြည့်ရင်သူ့ရဲ့ခန်းစားချက်အတိတ်နဲ့ကိုသဘောပေါက်နိုင်ပါတယ်တို့တငယ်ချင်းတယောက်အိမ်သွားလည်ရင်လည်းမမျှော်လင့်မဲ့တွေ့ကြရတာကျွန်တော်မြင်မြင်ချင်းပဲစိတ်ဝင်စားမိတယ်သူ့မျက်နှာလေးကရမ်းအေးချမ်းတယ်နောက်တော့သူတို့အိမ်ဘက်အမဲရောက်ဖြစ်ပါတယ်သူလည်းကျွန်တော်ကိုတိမှတ်ပြပါတယ်ကျွန်တော်တို့မျက်လုံးချင်းတော့နားလည်နေပြီးသားလို့ပြောရမှာပေါ့ဒါပေမဲ့လွန်ခဲ့တဲ့6လလောက်ကလေးကအဲ့ဒီရက်ကွက်ကနေသူပြောက်သွားခဲ့တယ်ကျွန်တော်စုံစမ်းကြည့်တော့အိမ်အောင်ကျသွားသလိုလိုအိမ်ပြောင်းသွားသလိုလိုနဲ့ဘာမှရေးရမသိရပါဘူးဗျာဖြစ်စင်တော့အဲ့ဒီတုန်းကကျွန်တော်ကမန္တလေးမှာ2လလောက်သွားနေရတဲ့အချိန်ပေါ့ပြန်လာရင်သူ့ကိုဖွင့်ပြောမယ်လို့ဆုံးဖြတ်ထားခဲ့ပေမဲ့ကျွန်တော်မျှော်လင့်ချက်တွေလုံးဝပြောက်ကွယ်သွားခဲ့ရတာပဲအဆုံးသက်မှာတင်ဝင်သွားတဲ့တီဟာရဲ့စကားသံအဆုံးမှာအခန်းထဲမှာတိတ်ဆိတ်သွားလာအောင်စကန်တချို့ကြာသွားတယ်တီဟာကအဲ့ဒီကောင်မလေးကိုတော်တော်ချစ်ပုံရတယ်ကောင်မလေးအကြောင်းပြောနေတော့မှပဲမျက်လုံးတွေကအရေးတွေတစ်ဖြက်ဖြက်ရှင်းလင်းနေတယ်နောက်ပြီးတော့ချက်ချင်းပဲမှိုင်းညွတ်ရှိဝေသွားပြီးတော့မျက်ဝန်းတွေကသူ့ရဲ့ခံစားချက်တွေနဲ့ဆိုင်မှန်းသိသာစီတယ်အချစ်ဆိုတာအဲ့လောက်ထိတာသွားသလားလူတွေလူတွေအချစ်ကိုယူသွခံစားနေကြတဲ့အကောင့်ထဲမဖို့ပြနိုင်တဲ့အဲ့ဒီအရာကြီးကိုဂုံအောင်လင်းစိတ်ဝင်စားသလိုတွေးလဲတွေးကျင်လာပါတယ်ခက်တာကအချစ်ကရှာဖွေလို့မရတဲ့အရာတစ်ခုဖြစ်နေတာပါတသက်မှာတခါတော့တွေးဘူးကျင်နေဂုံကြုံလာရမယ့်အချစ်ကိုဂုံအလွန်မင်းသိကျင်လာတယ်ဂုံကတီဟာရဲ့အချစ်ဆွေးဇလန်းကိုကြားရတာစိတ်မကောင်းစွာနဲ့ပဲသူကမင်းရဲ့ first love လားတီဟာဟုတ်တယ်မမကျွန်တော်ဘဝမှာငငယ်လေးကလေးကဖေဖေမရှိတော့ကြိုးစားလာခဲ့ရတာစိတ်ကစားတာတွေအပျော်ကြီးစားတွေအချိန်မပေးနိုင်ခဲ့ဘူးသူ့ကိုတော့တကယ်ကျွန်တော်တန်ဖိုးထားခဲ့တာပါမင်းရလဲကွာဘာလို့စောစောစီစီဖွင့်မပြောခဲ့ရတာလဲချစ်နေုံနဲ့မပြီးသေးဘူးလေဟိုဗဇက်ကလည်းပြောဦးမှာကို ID ခစ်ကြီးထဲမှာဒီလိုနှီးပုံမျိုးနဲ့မင်းကြံခဲ့တော့မှာပေါ့ကျွန်တော်လည်းဒီလိုဖြစ်မယ်မှန်မျှော်လင့်မထားခဲ့ဘူးလေကောင်ကတီဟာကိုတနာကျင်နာစွာနဲ့ငေးကြည့်နေမိတယ်သူ့ကိုမောင်အရင်တယောက်လိုကောင်ကတန်ရောင်းစင်ရှိရဲ့စိတ်တဘောထားဖြူစင်ပြီးတော့ဤတငယ်လေးကိုကြုံတော့ကြုံခဲပေါ်လာတဲ့အချက်မှဝမ်းမြောက်စေချင်ပါရဲ့မင်းပေါ်တာကိုမင်းမြန်းစုံစမ်းကြည့်ပါလားတီဟာက၆ကက်စွာရေးပြီးတော့ခေါင်းရမ်းပြရင်းနဲ့ဒီကောင်ကထွက်သွားပြီသူသွားကနေကျွန်တော်မကြာခဏရောက်ဖြစ်ရင်းနဲ့တွေ့ရပါပြီးသွားပါပြီမယာကျွန်တော်မန္တလေးရောက်တော့ဒီကောင်ထွက်သွားတာဖုန်းနဲ့ပဲနှုတ်ဆက်လိုက်ရတာပါရှင်ထဲမှာမိထားပါပြီမမရေဒီတသက်တော့ဖြစ်လာနိုင်စရာအကြောင်းမရှိပါဘူးဒီကိစ္စအတွက်နဲ့အလုပ်မှာတော့မထိခိုက်စရာပါဘူးစိတ်ချပါကျွန်တော် personal နဲ့အလုပ်ကိုမရောစရာပါဘူးဟာအဲ့ဒီသဘောနဲ့ပြောတာမဟုတ်ပါဘူးကွာမင်းအတွက်စိတ်မကောင်းလို့လို့ပါဘာပဲဖြစ်ဖြစ်ပြောမရဘူးလေတစ်ချိန်ချိန်မှာမင်းနဲ့သူနဲ့ပြန်ဆောင်ခွင့်ရှိသေးတာပဲမမျော်လင့်စင်တော့ပါဘူးမမရတီဟာကမချီတင်ခဲ့ပြုံးပြောရင်းနဲ့ကွန်ပျူတာဘက်ပြန်လည်သွားတယ်ကောင်ကတီဟာကိုငိနေရင်ကနေဘာရင်မဟုတ်ပဲခက်ခါကိုဖျက်ခနဲတတိယသွားမိတယ်ခက်ခါကလည်းမျက်နှာနဲ့စိတ်ချမ်းမြေ့စရာကောင်းတဲ့ဖြူစင်အေးမြတဲ့မိန်းကလေးတူဖြစ်တယ်အစဉ်တစ်ဖြစ်အေးချမ်းနေတဲ့မျက်ဝန်းလေးတွေထဲမှာလောကကြီးကိုအရှုံးပေးခြင်းနဲ့အရေးတွေခူအောင်နေပြီးတော့နေတာကိုလည်းကောင်ကတတိပြုမိတယ်ခက်ခါကိုတတိယမိတဲ့အခါမှာတော့မုန်းစရာကောင်းတဲ့ယောက်ျားတစ်ယောက်ကိုလည်းသွားပြီးတော့တတိယမိပြန်တယ်သူနဲ့ခက်ခါကလက်ထက်မဲ့သူတွေတဲ့ဒီအတိုင်းဖြစ်ပုံရတယ်လို့မျော်လင့်ကောင်းမျော်လင့်ထားခဲ့ပေမဲ့တကယ်တမ်းနားနဲ့ဆက်ဆက်ကြားလိုက်ရတဲ့အခါဂုံမယုံကျင်ပါဘူးသူတို့နှစ်ယောက်ကြားမှာဘသူကဘသူ့အုံမှာအချစ်ခင်မျက်နှာမှုတွေပါဝင်မနေပဲနဲ့အဲ့ဒီယောက်ျားကတော့သူ့ရဲ့စီးစိမ်ချမ်းသာဂုံတွေနဲ့မန်တက်နေပြီးတော့သူ့ရဲ့နှပြီးမှာခါခါကတော့စီးစိမ်လောင်ရိပ်အောင်မှာစိတ်ရှိတိုင်းဝေစာဖူးပွေးခွင့်မရနိုင်တဲ့ပန်းလေးတစ်ပွင့်နဲ့တုန်နေတယ်အမြင်ကက်စရာကောင်းတဲ့အဲ့ဒီယောက်ျားရဲ့အရေးကခက်ခါကိုအေးမြခြင်းနဲ့ထပ်ပို့ပြီးတော့ဝေစာစွာမပွင့်နိုင်အောင်ထိုးကျနေတဲ့လောင်ရည်သစ်ပင်နဲ့ပို့တူတယ်လို့ဂုံကခံစားမိနေတယ်။ဘာပဲဖြစ်ဖြစ်မုံတီအမြင်ကက်တဲ့ချားပင်အဲ့ဒီယောက်ျားမှာတော်တော်ခံစားချောမောချောင်းကိုတော့တစ်ဆက်သေးဝန်ခံထားရပြန်သေးပါတယ်။
ကျောင်းထဲမှာဗလာတိုင်းဒေးစတုံးကဂုံနုံးနဲ့ရောက်တွေ့ပုံပန်လာတဲ့အခါမှာတော့ဟိုလူကတတင်မေးဒီလူကတတင်မေးနဲ့ဂုံကထီလို့ပင်မအားပဲနေအောင်ရှိရတယ်။အဲဒီနေ့မှာအလုံးလို့ရခြင်းတဲ့ဖုန်းဖြစ်ရခြင်းကပုံများနေတာကြောင့်လီလီယာပင်မျက်စိနှောက်လာတဲ့အထိပင်ဖြစ်ပါတယ်။မေကုံဘာရီရှောက်လို့ထားတာရောညီယာမော်ရဂေလုံးလို့လား လေးလေးကသူ့မျက်စိနှောက်လာရင်တော့ကုံမေကုံလို့ခေါ်တော့တယ်ကုံကတီဗီနဲ့ဖုန်းပြောနေရနေပြီးတော့စကားအစအမြန်ဖြတ်လိုက်တော့ပြီးတော့ဖုန်းချလိုက်ရတယ်မလုပ်ပါဘူးလေးလေးရဲ့အဲ့ဒီနေ့ကဂုံနဲ့တီရီကအဲ့ဒီဆိုင်မှာကော်ဖီသွားတောက်ကြတာလေအဲ့ဒီအစီအစဉ်လုံးနေမှလည်းမသိပါဘူးအဲ့ဒါနဲ့မဲနိုင်ကြတော့အဲ့ဒီလူနဲ့မဲပေါက်သွားတာဆိုင်ထဲကလူတွေကလည်းစပယ်ရှယ်ကဖေးရွေးခိုင်းတဲ
ကနေတန်တော့ဆိုက်ကြည့်ရင်လေဟေးမုန်းနေအဲ့ဒါဆိုဘာလို့တွဲပြီးတော့အရိုက်ခံတာတော့ဒါအဲ့ဒီကုမ္ပဏီကအရန် request လုပ်တာကိုအော်ဟုတ်ပါပြီဒါဆိုရင်တော့ဂုံမင်းသမီးလှုပ်ရှားဖို့ကောင်းနေပြီဟွန်းဘာလို့လဲလေးလေးရဲ့မုန်းနေတာတောင်ဓာတ်ပုံထဲမှာကောင်းရရုပ်ကပြုံးနေရလေမုန်းနေရလို့ဘသူကထင်ပါလဲနော်ဒါဟန်ဆောင်ချင်းအတက်ပညာအရန်ကောင်းလို့ပေါ့တမေုံရွှဲပြောနေမှန်တိတာရဲ့လေးလေးကိုဂုံကမျက်စောင်းတစ်ချက်ပြစ်ထိုးရနေပြီးတော့လင်းတော့ဂုံလာမစားနဲ့တိလာကင်မရာမန်ပြုံးခိုင်းလို့ပြုံးရတာဒီလိုလူမျိုးတော့ဂုံတော့ဆယ်တက်တောင်မှမစင်စားသေးဘူးပဲဟောဖြစ်ရပြန်ပြီအဲ့ဒီကောင်လေးနဲ့တမီးမှာပတ်သက်မှုတစ်ခုခုများရှိခဲ့လို့လားဂုံကရုပ်ဆိုးအောင်ပင်ရှုံမဲ့ပြလိုက်တယ်နေရာတကာမှာအထက်စည်းဆန်ပြီးတော့သူတစ်ပါးကိုအလွန်လွှမ်းမိုးချုပ်ချယ်ခြင်းနဲ့ယောက်ျားတစ်ယောက်ကိုရင်ခုန်ဖို့ဆိုတာဘယ်တော့မှစိတ်မကူခဲ့ပါဂုံချစ်သူကသူတစ်ပါးပေါ်အင်မတန်ထောက်ထားညာတာပြီးတော့တရားမျှတမှုရှိတဲ့စိတ်ထားပိုင်ရှင်မျိုးဖြစ်ဖို့သာမျှော်လင့်ခဲ့တယ်ကောင်းနေရွှေရီမလို့လွှမ်းမိုးချုပ်ချယ်မှုရီမလို့တရားတော်ချစ်ခြင်းနေတာလိုအပ်ပါရဲ့မရှိပါဘူးလေးလေးရာ तू ကတိတ်မောက်မာတာသူ့အဖေကောင်းနည်းနည်းလေးမှကြည့်မရပါဘူးပတ်စံရှင်ဘာမဆိုဖြစ်တယ်ထင်နေရလေသမီးနဲ့ तू ကတိကြလို့လားတခါတော့ပါလေးလေးကိုကောင်းပြောဘူးပါတယ်အခုကအဲ့ဒီလူပဲပေါ့လေးလေးရဲ့ဒါဆိုလေကင်းကင်းရှင်းရှင်းနေပေါ့ခွဲတိတ်လေအာဂါဒရီထားမနေပါနဲ့ကောင်းရဲ့ကောင်းလေးကိုကြည့်ရတာအစင်တန်မြင့်တရားပါပဲသမီးကလည်းထစ်ကနေဆိုစိတ်ကမြန်တာကိုဂုံကဘသူ့အောင်မှမတရားတာမဟုတ်ဘူးလေလေဂုံတို့စကားပြောနေစမှာပဲတီဟာကဝင်လာတယ်ဂုံကိုရီကျဲကျဲနဲ့ကြည်ရနေပြီးတော့လေလေးကိုလက်မှတ်ထိုးဖို့ဆ ਾਇ ရက်တီကမ်းပေးနေရကနေမမတို့ကတော့တကယ်ရှိုးတယ်နော်အခုမှပဲတီရတော့တယ်လာပြန်ပြီတယောက်မဟုတ်ပါဘူးဟဲ့ညာနေပါနဲ့မမရအင်ကဲကျွန်တော်ရုံးကိုသွားလိုက်မယ်နော်အေးအေးအဲ့ဒီရုံးကိုမင်းတီချသွားနော်ဟုတ်ကဲ့တီဟာကဂုံကိုမျက်ခုံးပင့်ပြုံးပြရင်းနဲ့အခန်းထဲရထွက်သွားတယ်ဂုံကတီဟာဘက်စကားလန်းချောင်းပြောင်းဖို့စိတ်ကူးရသွားပြီးတဲ့အခါမှာတော့လေးလေးတီဟာဖြစ်ကလည်းတနာစရာပဲတိလာလေးလေးသူ့ကောင်မလေးကိုဖွင့်တော်မပြောလိုက်ရအောင်ကောင်မလေးကအိမ်မဲပြောင်းသွားသလိုလိုအိမ်တော်မဲကျသွားသလိုလိုတဲ့အဲ့ဒီအချိန်မှာသူကမန္တလေးကိုရုံးခွဲကိစ္စအတွက်နှစ်လသွားနေရတဲ့အချိန်လေအော်ဟုတ်လားဒီကလေးနဲ့လေးလေးကတကယ်ကိုပင်စေတနာဂယုဏတက်သွားဟန်နဲ့စိတ်မကောင်းဖြစ်သွားရင်လေးလေးကလည်းတီဟာကိုတာအရင်တူအရင်လိုသဘောထားမြတ်တာရှိတဲ့သူဖြစ်တယ်။အချိန်တန်အရွယ်ရောက်နေတဲ့တီဟာကိုလည်းကောင်းကောင်းမွန်မွန်တင့်တော်ရာနဲ့ဖြစ်သွားစေခြင်းနဲ့ဆန္ဒရှိသူလည်းဖြစ်တယ်။တီဟာညှိုးညိုးသွားတတ်တာကိုသတိထားမိတာဂုံကိုပြောပြခဲ့သူကလည်းလေးလေးပင်ဖြစ်ပါတယ်။လေးလေးကတူမဖြစ်တဲ့ဂုံနဲ့သူ့ရဲ့သားလို့အားကိုးရတဲ့တီဟာတို့ရဲ့ကျင်းပေါ်ကျန်ဖတ်တွေကိုအထူးစိတ်ဝင်စားတဲ့သူလည်းဖြစ်တယ်။စိတ်မကောင်းဖြစ်သွားတဲ့လေးလေးကိုဂုံကပခုံးကိုအားပေးဖြစ်ညစ်ကန်နိုင်ရင်းနဲ့ဂုံလည်းနှစ်သိမ့်ထားပါတယ်။တီဟာကိုသူချစ်တဲ့သူနဲ့စုံစည်းစေချင်တာတော့အမှန်ပဲလေးလေးရဲ့ကောင်းကိုလေးလေးကပြုံးရင်းနဲ့ခေါင်းတဆက်ဆက်ငြိမ်ပြတယ်။လေးလေးရဲ့အပြုံးတွေထဲမှာတော့နားလေခြင်းနဲ့ပြင်းထန်စွာပေါဝင်နေရအောင်ကုန်တည်တယ်။တကယ်လို့လေကောင်ကတီဟာကိုသူ့ရဲ့ချစ်သူနဲ့ပေါင်းဖက်စေခြင်းတလို့ထူးထူးခြားခြားချစ်ခင်မိသွားရတဲ့ခခကိုလေလောင်းရင်အောက်ကနေပြီးတော့ကင်းလွန်းစွာဖူးပွင့်ခွင့်ရတဲ့ပန်းလေးတစ်ပွင့်အမှန်ကိုဖြစ်စေခြင်းခဲ့ပါတယ်။ရန်နာဆိုင်ထဲကနေပြီးတော့ငွေရှင်ပြီးတဲ့နောက်ပြန်ထွက်လာခဲ့တဲ့ကောင်ကပထမတော့မရောက်တာကြပြီဖြစ်တဲ့ပိုးချုပ်စည်းကိုတပတ်လောက်တော့ပတ်ဖို့စိတ်ကူးပြီးတော့အဲ့ဒီစိတ်ကူးကိုခေါင်းထဲကနေထုတ်ပြန်လိုက်တာကားစီကိုပဲတန်းပြီးတော့ပြန်လျှောက်လာခဲ့တယ်။မနေ့ပြန်မှာတီရီမွေးနေရှိတာမို့ဈေးတွေကအတိဆိုင်မှာလော့ကက်တစ်ခုလာဝယ်တာဖြစ်တယ်။ Windows Shopping လုပ်ခြင်းပေမဲ့တယောက်တည်းပြင်းတာကြောင့်ရှောက်ရှိုးခြင်းနဲ့စိတ်ကိုဖျောက်ပြီးတော့အကားစီကိုပြန်လာစမှာပဲ။အနောက်ကအခြေတန်တစ်ဖက်ဖက်ကိုကြားရပြီးတဲ့နောက်လက်ကိုဖြတ်ခနဲလှမ်းဆွဲလိုက်တာကိုခံလိုက်ရတယ်။ဂုံနောက်ကိုလှည့်ကြည့်မှတော့ဝင်းပါတဲ့မျက်နှာသားနဲ့ပြုံးကြည့်နေသူတူပါ။ဟဲ့ခခပါလား။ခခကချစ်စပွဲမျက်နှာသားနဲ့ခေါင်းကိုတွတ်တွတ်ညင်ရင်းနဲ့
ဟုတ်တယ်မတ်သက်ဆောင်မြင်လိုက်လို့ပြေးလိုက်လာတာခါရောမမျောလဲမယ်အမြင်ဆုံးကြရယ်နော်မတ်သက်ဆောင်ပြန်တော့မလို့လားပြန်တော့မလို့ခါရောပါလာဝေးရလဲခါအေးရခင်အစာတွေခန်းစည်းတွေချုပ်ဖို့လာဝေးရပါခါချင်ရတယ်မလားရပါတယ်ဟိုမတ်သက်ဆောင်ခါလေးတခုခုလိုက်ကြွေးကျင်လို့ပါစားမလဲအဲ့လိုနေပဲကောင်းတဲ့ကကကအေးစေးစေးရှိရဲ့ကော်ဖီဆိုင်ပေါ်တက်ဖြစ်ခဲ့ကြတယ်တောင်းကြကြစပွဲမှာဝင်ထိုင်ပြ
ကောင်းတယ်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 ကောင်းတယ
ခါလဲပဲအဲ့လိုခန်းစားမိရဲ့ဆိုရင်တို့ယုံကြည်ရဲ့ဆိုရင်ပေါ့နော်ဘာမဆိုတို့ယင်ဖွင့်နိုင်နေအခုညတောင်းနိုင်နေတိလားခါရဲ့မျက်လုံးလေးဟာအခုနာထက်အယောင်နေလဲလက်လာပြီးတော့ခါလဲမသက်ဆောင်မြင်ခြင်းအမတရားလို့ထူးထူးခြားခြားအောင်တွေ့တာမိရဲ့ဒါအရင်ကခါရိုးရေးစက်ပါလို့ထင်နေနော်ဟုတ်မယ်တို့တတိထားမိရတခုပြောရရင်ခါမျက်လုံးလေးဟာတုံးနဲ့တွေ့လို့ရှင်အမြဲလန်းစမ်းနေရဲ့တခြားအချိန်တွေ
ข้าบอกว่ามาเปลี่ยนเปลี่ยนส่งเงินจากวิมาเตสัยเปลี่ยนเองพี่ๆส่งตัวไปเลยเชียงสาลูกบ่ฮึมเฮ้าล่ะสอรี่กว่าแต่สุขข้าไม่มีเงินหนี้อ่ะบ่ที่เด็กข้าเลยข้าก็กังวลแค่พี่ๆยังเปลี่ยนไปข้าอยากแต่งเรื่องอ่ะแต่ก็เปลี่ยนแล้วไม่เห็นสวยเลยสิหนี้เลยเสียงเมียอยู่ตามผิวเส้นเนี่ยวันนี้เดี๋ยวมาแต่แกก็เปลี่ยนยี่สิบสองบาทเพียงสี่หนี้ยังก็จะยังเลยเลย เปล่าเปล่าเราไม่ขายปงจังอ่ะจะคู่กูไปแต่ส่งเพียร์ท่าตลอดมิวสิกันนี่เลยตู้เส้นเวลากันจีรายก็ยังมีเราในกูงี้จีรายเนี่ยที่แกส่งมาตั้งแต่ไหนข้าดูจ้าละงาการเราไม่เพียดเดียวเนาะทำไมพารุมาไม่เดียวข้ามาตั้งแต่ยังยังจีนไม่ได้เปล่าที่ใช้มาขายแค่สามเจ็ดเดียวที่ยาวยาวก็ยังยังเพื่อนจีนไม่ได้ขายยังไงมาลีแค่สามอารมณ์มันจะไม่มาตั้งแต่ ข้ารู้ว่าพี่จะคุยแต่ไม่จะคุยบอกทำไมข้ารู้ตาพะยังพี่ก็ยังเลยพี่พี่อาคุ้มไม่มีวารีเอวันนั้นมาพี่ไปรูปอยู่บ้านเรียลูลาราสโรลูยงทำไมมาเบ้ที่ลูกเนี่ยพี่จะกังเนี่ยข้ารู้ยังตาพะยังบอกน้องบ้านเรียวมาเช่นแม่ได้ช่วยสู้เอาเวลาเกเรอะไรหรอพี่มาด้วยกันสายโยกับพี่นี่เกล้าเบ้พี่ยังโยกเอาเองแค่เนี่ยอันเดียอารมณ์ใจอยู่เกเรน่าสงสัยที่อยู่ตัวทั้งวันเจอเกจ้าบ้านเลย พี่เป็นสองเกี่ยมข้าวอันดีรู้สิวเป็นอัตวาเกเรอันดีรู้อะไรข้าวกูแม่เนี่ยเล่าทับไปบอกพี่รอพี่พี่ฮะลูลูลาลาเวทบอกจู่เกเรข้าวเลยใจจมบีรอหน้าจ้าเกเรพี่พี่สิจันต่างข้าขังยังเก็บไว้กูแม่ว่ายังจันต่างบีรอพี่ส่งจ้าไว้ไม่ได้ใส่ทำไมที่บอกว่ามาข้ามาเปลี่ยวข้าเอบอกว่าอย่าพามาที่เป็นไม่ใช่เดี๋ยวเอ็มที่พี่นี่เดี๋ยวไม่เข้าใจเลย กูแม่ตัวลูลูปีนี้อาจจะลูกพี่เจ้าข้าเอบอกว่าตอนนี้จะชอบสิบเปล่าเลยพี่นายข้าบอกว่าข้าบาดาเบียดีจังเลยข้าดีสิ่งอุตส่าห์เรียวเลยมาม่ามองตุ้มยูข้าเอบอกว่าตุ้มยูข้าไปไปใส่จังเลยข้าบอกว่าตุ้มยาไปน้ำลูลาวไอ้ลูกข้ามาพี่เชิงมาเตสัยเองกังวะข้าเข้าจะต่อรีนิดใส่ตัวยาเลยข้าเอซีเดียวคงใจดีอะคุกี้มิงลีวิเทมาต่อยงใจยงไม่ใช่ไหนเนี่ยซีเดียวพี่เจ้ ตัวมาละชายาเมฆเข้มบอลลังยิ่งเยอะยิ่งเป็นยังซีเซนอุสาริโกแต่จะลีมาแม่โมมุ่งมั่นชีเร่ชาปาอเมียตมิเลโกกงอัตุเวลีซาริวาสนาลตีกังนาร์เอกลีมาเอ็มยาวนิกาโกรายยัดดีกุยยาชิเมปวะอปอโกอักังซงติสัตวานายเมลุกงยงจิบารีกูจิดาวโบโกกูยัดดีเจเนคักเอากงชิเลจิจูบารีกงกูรายาเลบตูมาอามากูเจเนไม่มาจะยาวปีบีกูโลเซมิโอชิเอคักเอาอัตุโอกูนิจมารี กูบอกว่าเนี่ยเลยกูจะสาบิโอแต่นามีเดย์ที่เกี่ยวกับกูเนี่ยข้าก็บอกว่าจูเล็บจะไปอ๋อเพราะว่าจริงอ่ะที่ไปอ๋อมันช้านะวะกูว่าข้าเขยอีสัสสัสเล็กๆกูสวยอยู่เลยไปอ๋อกูเลยพูดว่าเรื่องมาเต้นๆสุดท้ายเนี่ยพามาสิบเจ็ดสามลูกข้าก็รู้สึกว่าอยากเอาแผ่นดินไหนส่วนสิยาไปที่เกี่ยวกับทุกวันเนี่ยข้าเขยบอกว่าพามาไม่กลัวเบาทุกมาเลยมีบารีมีชีจาร์เบาหึเฮ้าล่ะใกล้สายเลยจังเนาะเฮ้าเจ้แต่ไม่ ทูลิลี่อาทูเอมีบาลูเบลิลี่เอเจสุเรจังดาทูเลอคุลมิโอยัดดินในนาบาทูมาอังเอซีมันเว้ยไม่เย็บเช่นนี้เซตีเว้ยมาลาลิลี่อาเว้ยไกลไลน์ปีกี้อาลีที่เกี่ยวกับพามาอังเอซีมันรู้บ่าวข้าเอ๋เพราะว่าสุรายงกันลูกชายอารากูว่าอาราบ่าวให้อดีตเว็บเช่นนี้เอาลีเขาเห็นสกายริโก้ข้าข้าน่าเล่นแห่เนี่ยเขาเนี่ยเนี่ยข้าเล่บ่าวเห็นสั่งจังเนี่ย
kau ne tu abe de, kau cicu de tila. Tuwa elu ko suansan ne jusa jenah mengkiri dia, jangan terbaca de. Tane kau bapil lo ho boku lemah cecana le. Kakaknya nyalau ni ka, lina dini itu hanya si biru. Kau kau mau macamu, macamu? Kau cikgu nana lula. Aje suah paman kau di di jaga mabiao nai mimai, kan salu yau yau ni mesti saya. Kau bawa mak kau cikgu nai be, kau lihat cecana. Kau lori, kau yang ni ada bosi suah pi bolar ni aje dekau. Di itai biru mama lula. Aje suah lula kau tui cendiri. Lula, deh sampai apa lah? ก็ว่ามันเล่าจะเล่ากามาลีเชงก็จะเล่าสกาวรีใจอะไรด้วยเอ้ยเอาสิเนี่ยดูเนี่ยแต่มูเล่พี่ยารีอาจจะส่วนใหญ่ยาฮะลูดารีก็จะทอโก้เรื่องมูทาราเบลังข้าข้าเย่อาจจะเขียนอยู่ใจก็จะเล่าส่วนใหญ่ก็ว่าอาจจะเนี่ยเป็นแต่ยังเขียนอยู่ใจไม่ใช่ยาตีใจข้าพี่บอกยาส่วนใหญ่แล้วถ้าบิดว่าเราเชื่อเลยข้าเองเชื่อมาบอกว่าเนี่ยนี่เรามาบอกเฮ้ยข้าว่าก็มันด้วยแต่เชื่อเป็นยาตัวเว้ข้าที่บอกว่าเรื่องมันไม่จริงมันต้องใ
ข้าจะรู้แอนติโลว่ามาเว้ยไปเลยข้ายังสั่งเยอะเลยตัดที่สิโลละข้าจริงๆเส้นสายพี่บีมาเตะซะไปเล่าไปเช่นตาพี่ส่งนี่บ้างสิข้าที่บอกว่าอีหมาไม่เปลี่ยนไหนนะแม่ไหมอะไรส่วนน้องข้าจะรู้แอนติโลว่ามาเว้ยไปเลยข้ามายังสั่งเยอะเลยตัดที่สิโลละข้าจริงๆเส้นสายพี่บีมาเตะซะไปเล่าไปเช่นตาพี่ส่งนี่บ้างสิข้าที่บอกว่าอีหมาไม่เปลี่ยนไหนนะแม่ไหมไปรู้มาเลยข้าเปลี่ยนไหนมาไม่เข้าบูสุราที่จะว่าไม่เตะซะเอ๊ะก้าวม
ဒီတစ်ခါတော့ခါကမက်သစ်ဆိုင်ရဲ့လက်ကိုဝမ်းသာအားရဆုပ်ကိုင်းရင်းနဲ့ ဒီတစ်ခါတော့ခါကမက်သစ်ဆိုင်ရဲ့လက်ကိုဝမ်းသာအားရဆုပ်ကိုင်းရင်းနဲ့လေးစားစွာကောင်းကျင့်ပြလိုက်သလိုခါရဲ့ရွံတွင်းမှာလည်းအာမန်နေဖြတ်ပြီးတော့စီစဉ်လာသလိုခံစားရတယ်ခါရဲ့ဆုံးဖြတ်ချက်တည်းကမက်သစ်ဆိုင်ရဲ့တွင်မှာပုံမှုပြီးတော့ပြင်လာခဲ့သလိုခါရဲ့ရီမန်ချက်ပန်းနိုင်နေလေတဖြည်းဖြည်းနီးလာသလိုခံစားရတယ်ခါရဲ့ဘဝဆံမျက်နှာတိတ်ကိုရှင်ခုံလုံးလာပါတယ် မမေအတဆင့်စကားဆိုင်ပို့ပြီးတော့လွယ်မယ်လို့တွေးမိရကြောင်ဖြစ်တယ်။ပန်းအိုးထိုးနေတဲ့မမေမျက်နှာကကြည်ကြည်နန်းနန်းရှိတာမို့ခါကစကားစဖို့အနားကိုတိုးသွားရင်းနဲ့မမေဘာလဲခါကပြောစရာရှိလို့လား။ခါလေတန်းတန်းတချို့တက်ချင်လို့မမေ။ခါစကားကြောင့်မမေကခါဘက်ကိုလဲကြည့်လာပါတယ်။ဘာလဲခါခါရဲ့ဘာတန်းတန်းနေတဲ့စင်တာလဲ။မဟုတ်လို့တန်းတန်းလား။မမေစကားကိုခါကစိတ်ထဲမှာပဲနှက်ခေါင်းအသာရှုံမိတယ်။ သူတို့မှာတနေ့တနေ့ခါကိုတော်လေးဝဝင်ဖြစ်ဖို့သာစိတ်ကူးနေကြသီလားမသိပါ။ယောက်ျားပြုစုနေတဲ့နန်းရှင်တောင်မှသွားတက်ခိုင်းရမယ့်ပုံရတယ်လို့ခါကခက်ချင်ချင်တွေးပြလိုက်တယ်။ခါကကြာလီလီဒီအိမ်မှာမပျော်ရွှင်လေဖြစ်ရတာကိုကို့ဘာသာလဲတနေ့တခြားနားလည်လာပြီဖြစ်တယ်။ယောက်ျားတယောက်ကိုဖြည့်ဆည်းပေးဖို့တသက်သာဖြစ်နေတဲ့ခါရဲ့ဘဝကိုလည်းအမြန်ဆုံးလွတ်မြောက်ချင်နေပြီဖြစ်တယ်။မဟုတ်
ข้าภาษาคุณเนี่ยอะไรจะเชื่ออะไรก็เหอข้าเล่าเล่าฉันรู้บ้างไหมฮะดอข้าจะอยากภาษาคุณเรียนเป่าเนี่ยอะไรข้าเลยอยากพาเล่าเล่าฉันอะไรข้าพาเล่ามาเล่าผมรู้เอฟูเลยจันนี่ตาเนี่ยข้าเล่าไปเลยเช่นที่ภาษาคุณเรียนอะไรวะข้ารู้ตัวเป็นเพียงมาเลยพาลูกเป็นแม่คันเบียวเล่าฉันเนี่ยอะไรข้าเหอข้าเล่ากับที่เอ็งจีเอ็มมาเว้ยอีฉันจะนิยมไหมล่ะข้าบารีเป็นแม่นี่รู้เลยน้องจะเชิญเจ้าลูกเช่นข้าไม่กูจะพามาไม่ตีน้ำเลยเด็กกูเอากระโหลกตัวมารีโบโอ้ช่วยยังอยู่ไหมลีข้าก็แค่อีเวนนักข่าวตื่นเต้นสิบยอกางยันจะไล่เด็กที่เอ็งจีเอ็มมาเว้ยพามาไม่ตีน้ำเลยเด็กกูเอากระโหลกตัวมารีโบโอ้ช่วยยังไอ้น้องเรนจีบัวกูข้าจีเนียมาละไม่มีเย่ยาวจ้าเนี่ยไม่มาแต่ดูเช่นบางแต่นี่เด็กเขี้ยจีเอ็มมาข้าก็ที่เอ็งเนี่ยมายาวจ้าจะยาวกูพิวซูไปยองเอลูตมาริโอก็เคไปยองเนี่ยก็หาแกงกังน่าจีเอลุส่วนไหนบ้างมาแล้วข้ารอช่วยบอกมามาเปล่าไปแข่งสัญญาภาษีเอริบว่ามีกูรอเนเน่มาไม่มาบ้างข้าบอกว่าจะดูแต่ตีเนี่ยนี่กูที่จะมาการยาจันเน่บอกว่าอยากจะไปข้าตีจันเน่พี่รอเจเน่มามีพี่แข่งพี่รอเชดีพี่ปอลาร์เอปกติเช่นจะคู่ไปข้าลูลาร์เอนั่นอุตส่าห์เช็คเงินยานุสวาเนี่ยแล้วจะจ่ายเองเอาได้คุ้มไหมเขมรแต่เนี่ยสนิทเดียวไปยุ่งยากจ้าสวาน่าเลยเองเอาเยี่ยมเวทข้าลูกจันเนี่ยเอาจำยานาวจีพีโอตุสิเนี่ยลูลูกปีนี้อะไรประวามิวกุโรข้ามาลูลาระแมนเป็นเช่นไรมาหอบุ้มมี
ข้าเล่าเล่าเช่นนี้เอ็มอันนี้ยาราข้าจะทำให้ตีบาร์เองแต่แม่จะพี่พี่เนี่ยข้าเอ็ปว่าตีเบมชีรอดลูกแข็งซาลาเองข้าคุ้นผิวบ้าลีน่าจังส่งนี่เองข้าเอ็ดตัวเดินจังไม่มีเด็กขนาดใหญ่ที่สุดตัวเองไปรอข้าจีลาเองเนี่ยข้าบลูเซกุริมยาเปล่าลาเลยก็เอ้ยลีข้ามาเลยกูไปคุยชีอาเว่แต่แม่ไม่มีมาส่งผิวบุข้าตาเว่เปล่าลี ตาจะนี่ข้าเอ็กเข้มงวดเช่นไรไม่ดูเว่ไปรอมีอะไรเส้นสายในส่วนชีวาเร่ข้าเปลี่ยวจีบอกเว่ไม่มีอะไรหรอกสักการะกงเปลี่ยวไปรอทัวร์ตัวเร่แต่ไปรอเจ้าหน้าผมมาพบไปเมื่อจะเล่าดอกข้ามามือบ่าวเชื่อสัตว์ที่ใช้ยินสัญญาเรียมย้ายชีดเร่ทุกทีกูแม่เนี่ยข้ายินสัญญาบุตรที่มวยเอาไหมยันนี่ยาวเด็กข้ามาหรอกข้ามยาวเล่นทะเลใจไหมกูแม่เนี่ยยินสัญญาเร่ ไม่มีเบี้ยวจะทำไปพิจารณากูแม่งก็อารมณ์ตีเนี่ยนี่บิดาพี่ปองปอยที่นี่เด็กกูแม่ยันหนามาที่จะข้าปูรูดังมาที่นี่ลุ้นเชียร์เลยประจำมาสงสารเชียร์สัญญาเราโมอันนี้เงี้ยเจ้าหนี้ไปไหมข้าก็ยังยังใส่กูอภิมุ่ยชาเลยเด้แม้แต่สายยันหนาโกมียังไปอ๋อแม้แต่สายสกาวรีโกเพียงเลยใจเอาไม่ได้ข้ามาหรอแม้แต่สายอาริเชนเอวสีเวลาเดลูกแข็งใจเลยข้าลูกดูเชนเอโซโอเคว่ากูแม่ไปพิลูกดูเชียร์อะไร รู้ไหมยังบอกว่ายัดที่มุ่งจะเอาเราจะหาอะไรมาลากูไหมข้าเลยข้าบอกว่ายัดที่ยืดว่าเราจะรู้บ้างนี่ว่าข้าบอกว่ายัดที่ยืดสิโรอะคู่ข้าบอกว่าเช่นนี้ไม่นี่รู้ละเช่นนี้เราไม่บอกกูไหมทำไมข้ามาส่วนอีเดียไม่ชิวกูยังกูดูเลยไม่ชิวแต่ในจุดนี้ที่เองจีเรามาเวเช่นกูนี่อารามอยู่ข้ามาลูลาโร่ข้าก็พังสิสิกูเปล่าละเลยนี่ว่าข้าเนี่ยโฮมีมาเสียใจสิจ้าละ ข้าก็ไม่ยังรู้ราจังกางยิ้มจะไรเจ้กูแม่งก็รอแม้แต่สาวยูสวยรู้ไหมที่เกี่ยวแม้แต่สาวในมาด้วยกันก็ได้ก็ข้าหาเช่นยันเนตินียาร์ไปว่ากูไปสั่งทักเกล้าอะไรบอกว่าพ่อมาสิบยันนี่เกียร์ราจาวิพีบีอ๋อแม้แต่สาวในส่งสิเกลมาพ่อว่าเอลูเลมุกูกูยงจิมูริโกน่าเลี้ยเกียร์ราพี่เจ้แม้แต่สาวก็ข้าจะเอาเลี้ยงแม่พี่เจ้กูแม่ยังยังน่ากันรอสสวัสดิ์เป็นปู่โมเดมาตัวบีอ๋อเช่นนั้นเว ข้าจะยอดดีไม่มาเอ็ดทางจูบงจันนี่วะแต่ลุยสิเป็นกังบีอ๋อดูคู่เราไหมสิวะอะไรจังข้าวกูเจอแล้วบ่อะไรไม่มาเนี่ยมันเป็นแต่ป่านนี้ลูกคู่เราเช่นไอ้ใจพี่ลาบีอายุมันช้าจะมาเนี่ยค่ะข้าบอกว่าเราอีสิเดียบอกว่าไม่ใช่บ่าวที่เอ็มมาโกบีเองข้าเช่นเด็กเองพี่ลามาข้าเลิกกับกูยังจำเว้ยว่าเดียร์ใจบ่อยเป็นปีอาเว้ยแต่ในใจข้าเนี่ยกูหาแล้วจะจารมาเว้ยแล้วจะไปด้วยสันนี้ไม่อยากบอกว่าเจ้าด้วย ข้าเล่นดาวเองตาดาวเองเอ็งเล่นดาวเองนี่เนี่ยพอเราเล่าเรื่องไหนออกมาเลยข้าเล่ากับที่เอ็งเนี่ยมาเว้ยอีสิสิเนี่ยพี่อ๋อกูพิจารณาว่าเว้ยกูแม่สกาวรีอยู่ใจเอ็งข้ามาข้าเลชีพว่ากูปูพี่อ๋อดาวมาทวีลุ่มยาวเซนซิตี้เป่าตัวเองที่สกาวรีจะยังยาตาสวยเนาะข้าบอกว่าก็ชีสัตที่แท้มันจะพูดได้สิจ๊อยส่งพี่บิดากีซาจะคู่ข้าเปลี่ยนพี่อ๋อเปลี่ยนมาไม่เข้าป่ะสันนารีจะสัตย์ตาใจป่วยวิญญาณออกมาพี่เจ้มาเข้าฟูก
quen bi ba. Go mem yan aga, ni ye katan la bi ro. Kapa lo pian ya le gua, ni ba on. Ho mai ma kao pari tui sang lele, biao zan. Matasa kao pa ma tui mi sang mao. Ka le tu mia tui sang ya pa me, kanyan ya mai ma di yam ho bang go me. Take ro kapa wa ya, take o empty pian ya jawa bi. ဘဝရဲ့ရှင်သန်မှုအတိတ်ပဲပြောင်းဆုံးနေကြရလဲကြပြီတနေ့တနေ့ဒီအိမ်ထဲမှာပဲစားလိုက်အိမ်လိုက်နဲ့ဟိုရိုတိတ်ဖြစ်နေတဲ့ဘဝကိုခမလို့ကျွန်တော်ခောက်နားလဲပြီးပါခါရင်နေရာစကားတွေကပေရုံကလေးရမတင်ဆက်ထားတဲ့စကားတွေမှမသိအောင်ထွက်သွားတော့တာဖြစ်ပါတယ်ဒီညဉ့်ညဉ့်လေးကိုထွက်သွားနိုင်တာဖြစ်ပါတယ်အရာရာမှာအမြဲတမ်းသူ့လိုချင်ဖြစ်ခဲ့ရတဲ့ကိုမန်ကတော့သူ့ကိုစန့်ကျင်လာ
ပြီးတော့ခါရဲ့ဘဝကိုခါပါတာရက်တီဖို့အထိစိတ်ကူးပြီးပါပြီနောက်ဆုံးမှာတော့အသေးချောက်အခိုင်မှပြောစွန့်ရရဲ့ခါကိုကိုမန်ကခတ်တလန်ကြည့်လာရင်လေအေးလေဒီလောက်ဖြစ်နေတော့မတားကြတော့ပါဘူးအိမ်ထဲမှာအနေကြလာလို့အစမ်းထွင်စင်တယ်လို့ပဲမှတ်လိုက်တယ်အိမ်မှာအေးအေးစမ်းစမ်းနေနေရရဲ့ဘဝကိုခါတန်ဖို့မှနားမလဲပဲပညာသင်ချင်တဲ့ဆိုရင်လည်းသင်ဖို့အလုပ်လုပ်ဖို့မလုပ်ဖို့ကတော့စဉ်းစား
Pabiane. Who down my jury, my man, no one better bowser, get it go, beba, Palule. Can't go mount to Robin Saint Vietori. Carlumiao doma, Dobe, so in itala. Carle de Pipinet Nali Lababi. Kaya Lumiao Tensigo, Sartin Pianta no Mava.
မတ္တဆာအပေါ်မှာတော်တော်လေးကိုမုန်းနေရန်ရှိရဲ့ကိုမန်းကိုကတိမပေးရင်တော့မဖြစ်တော့တာမို့ခါကပြီးစလွယ်ပဲခက်မြမြန်ကောင်းခြင်းပြလိုက်တယ်ခါရင်လည်းကကျောင်းသားတန်ကိုတော့ခါပါတာပဲကြားရတယ်နောက်ဖွဲမှုတွေတာစီမှုတွေလွှမ်းမှုတွေကိုတဖြည်းဖြည်းနဲ့အတိုင်းသာသိမြင်လာပြီးရဲ့နောက်မှာတော့သဘောထားပြဝမှုအမှန်တရားရှိမှုခွင့်လွှတ်ဆန္ဒတတ်မှုပြီးတော့ခါအိုက်တီချေကိုစူးစမ်းဝင်သွားဖို့ဆုံး
lay, car song in the day. Million egg got two to a larry, yellow, car lay, no lazy young deer in it, depend then how you get barry. Kabati hunting and leave us a race ago, did a car or gonga let you show our malo pia barry. To get away, gone and so matelari ludiago, eat to ten pepper lia, we are song see yale melo, chimma gomata gimme bar. ตรีเมตรีโอเลกงโนเนเปเลญาซาซาเวมาဖြစ်ပါတယ်ကိုနိုရဲ့စီဝါခံနေနေပတ်လေဝဲကိုခရီးမီယာတာဟိုတယ်ရဲ့မြက်ခင်းပြန်มาဖြစ်လို့ခဲ့တာဖြစ်တယ်တစ်ချိန်လုံးပြုံးပြရရှိပြရရနဲ့စိတ်ညစ်နေတဲ့ကောင်ကသူ့ကိုအတွေ့မှာတော့ပြုံးကျင်စိတ်ကိုကုန်ခန်းသွားရတယ်သူကလည်းကောင်ကိုအတွေ့မှာတော့အံဩသွားပုံရပြီးတော့ချက်ချင်းပဲညနာပြန်လိုက်တာကိုရှိမိတယ်ဟွန်းတလောက်ကတော့ပြင်းသေးတယ်သူနဲ့ဘ
Kujo nai, mesej beliau me, dah jono pada nabo, moment ne, moment salu iya bo, moment taro ujo nai ne, tersang sekom ni manajer bo, hari ya beautiful lady aro, ujo nai tu mak kong tersang re, drive apa yang tu ubah kuah, okay, tuya lah, wanita awal mau moment, aku lo engkeruye anniversary ko layau biro cimian a, cizu temar eh. Lily aro, papa yui no selide, tu alai biang biang biro alai ten no seni rumah we, kau ngah mati mata we, na letwa lagi re. Toto alci lo biro pengen mienga, mana mukai ni dia lumione mbata loba, tadang kau ngah tu ne ten tu yidu pelu tawe. Ho alwa ga taman mima tasoino, tu lo lumio go sekarang biang biang go we, nuanu ne yicho pi me tu lo, kau ngah kacin kacin tu bi lai de. ไม่มาเดียวก็เสียใจยิ่งชนะไม่ส่งเพียบเลยเอาจูสั่งมาตัวจ้าจะได้ยาวจารีก็ส่งยิ่งจะโดนจิมี่อ่ะพี่อะไรเอเดรีเลยทุกคนเนี่ยดูสาดเอาในจารีอ่ะอารมณ์อีซีซีชินิจารามุคงเล่ทงสันได้ไหมทางจ้าจะสบายมาด้าพาไปจูสจะไปกันช่วยยูริโกอีซีซีชายสาวคนยาลีเออตาเกี่ยวกับอะไรช่วยยูโกมาไลน์เนี่ยเซ็นชานิโรมาเว่ตัวก็ยังสบายชีก็ยาวลากีราพี่ป่าเลยก็โอเคที่ดีจะจีบอ่ะ กูขนาดเราทั้งวันไปบ้าไม่ไปสู้เลยยินดีมุ่งจะเอาที่มีข้อมีสิ่งเหล่านี้มาเย่แต่มาไม่หกก็หาตามแม่ยันตระไม่มาแต่ยังไม่หกแม่ที่ตัวลมยาล่ะตัวบ้าเจ้าลามแม่ไม่ตีไปแม่ก็ว่าอินเชนเพื่อจ้าเจ้ากงอ่ะเขาเนี่ยไปเอาคนผิวลายไปเลยแม่เนี่ยคือลูกส่งยาลีแม่ลูกมีอะไรมาทำเกี่ยวจะมาเลยจะรู้ว่าเว้ยแต่เนี่ยก็เขาไม่เปล่าละกงสกัดเจ้าตัวเนี่ยน่ะเนี่ยเงียบยังเลยตัวเลย น้าสาวน้องสองพี่ชายจะคู่ชาบีตัวเรียละก็ติยังสวาสัยจีลาเร่ไม่เอากูจะคู่ไม่แม่ข้าก็เนี่ยไม่เป็นเราที่เข้มเป็นแต่นี่เลยพ่อเลยเข้มไม่หมดใจตาลูกยาละแต่จะพูดเข้มในรูปยาวมาละแต่ก็ได้พูดเข้มในรูปยาวมาละก็พี่จังตัวเนี่ยมันก็ตัวเร่ในภาษาของเราก็ยูมาใส่บ้างก็ใส่เทมาร์ลูดิอาโกสลับไปอ๋อยินที่จะพอยู่ตัวบุสิกุมิชิโรบะ ดีลูกก็พี่ป่าเลยไม่ยังพี่จะยินได้ใช่ไหมเข้มเป็นพอยู่บุสราวิเกวิพี่เลยเด้จีจูบิวบิวก็รู้สึกหักกังพี่ว่าเอาละไม่แน่กูจะมาเจวิลูกก็อยู่สลายเด้แต่จะไม่มาอากาศได้ไม่ท้าวอะไรกว่าโอ้โหโน่โน่โน่เชื่อมานี่บีจะมาเชื่อเนี่ยเป็นตัวปัจจุบันไม่ใช่วัดเอาฟิล์มไหมเชื่อว่าเบียวจะน่าเลยเบียวจะน่าเอาตาปุ่มวันนี้เบียวบ้ากำมือเลยไม่แน่ด้วยส่งไปยังน้ำมาข้าก็ปงเซนเบียงน่าเลยไม่ไปเบียวอะไรเลยมันตียาไปไหม ข้าก็ยังเล่นตัวเราแม่ไม่เมื่อเรื่องติงติงมุ่งเน้นพิจารณาเรื่องมิงเกลียที่อาศัยจะเนี่ยสิ่งที่เป้าหนีเลยแต่ก็จะตู้บอกว่ายังสิ่งที่บิดาบ้าแต่ในใจคนในเลือดเปียกตายอะไรบ้างที่ทางจะมาเว้ยตู้สกามาส่งเกี่ยมกับว่าพี่เปียกนี่บ้างเชื่อจะมาเอาทารีลาเปียกนี่เอาจะมาเชื่อในข้าก็เรื่องมิงเกลาเปียกพี่นี่เดือดมุลุล่ะก็ที่เราสู้เราไม่เข้าเป้าเปียกเห็นข้าก็เอเนี่ยมาเป็นยามยากเกอ จะขาดยามาตอนเจ้าเนี่ยแม่เนี่ยไม่ยื้อเสมอเลยตัวอาเจ้าตัวรับเช่ากางพี่นายเนี่ยอะไรใครมาเว้ยตัวสิเทมาดาวฮิโร่มาลายนับวิโยลุเลชนายดาวยามแม่เนี่ยจุ่ยปีมาเช่าลายไปไอ้รอแม่นี่เนี่ยแม่เล่าเช่าเล่าไปเว้ยชีเรสุไปแม่ก็จะนิรันดร์เสียดีทุยาลีว่าพี่อ๋อมาสวยสาวมาในลูกเยอะจังเลยตัวสก้าสมาร์โอ้กงอ่ะเชียร์ช่วยกันเนี่ยตัวแม่หนาวมันเป็นมิสเซบุทุกคนติดทันในยานเลยที่ไหนเองแกนเดนี่เนี่ยตัวแม่ลงในกูทุบพับ
จะเล่าสอการเรื่องมิวคงจะต้องมาจงเป็นมาจงบูบ่าวเมื่อกี้ที่เราพูดมิวโน้ซี่เนี่ยสงสงยามาจังลูมาหกเป็นเนี่ยข้างก้าวเนี่ยจนจะยอดสงสงยามาจังเด็กปงเซนมิวเนี่ยตาบูบิโยตุนี่เด็กเขาเนี่ยตัวมองการลูกจะเจ้าเจนี่ก้าวบูบิโยองจอดทบลาบิเอก้าวตัวขนุขเนี่ยยังใส่จีบิโยนี่บ่าวเชี่ยเปล่งบ่าล่ะข้าก้าวตาใส่กุ้ยโบราณเนี่ยเป็นจังหวะที่เอ็งพี่เหรอฮะชีสยาร์ก้าวนี่มีเมื่อสักการ์ยูมาพบเจ้าบ้านเนี่ย อาการสว่างเราค่ะค่ะเนี่ยมันเป็นแต่อาการสว่างไหมบ้าเลยเสียงเจ้าเนี่ยดูตอนนี้ไม่อยากเลี้ยงตัวมาสู้เลยฮะไม่เป็นไรไม่เลี้ยงเลยไม่อยากเลี้ยงมิสเตอร์เนี่ยเดี๋ยวเราจะกำลังพิจารณาจะเกี่ยงอะไรไม่เอาบ้านเองใช่แต่เจ้าสการียาจะเดี๋ยวมาได้เป็นเช่นเช่นไปจะมาพิจารณาแม่นี่ดูละเสียงนั้นเซฟคอนเวียนชีสเองพระเจ้าเสียชีโลเลยจะมาเนี่ยค่ะค่ะคิมินาเสียงพามาส่งยังเจ้ามาชิว กูรู้เสียงลาเปล่าว่าจะมาเอ็ดเข่าลงว่าชอบเพนี่เอสวะเสียงตัดที่ทำไม่ได้ฮะเสียงยังสนิลาไม่มาเนี่ยจะมาเอ็ดเส้นเดาเสียงเชิงดูจีวะจะมาเอ็ดเส้นเดาข้าก็เนี่ยมาป้องยาลาเอาสูบเพนี่ยันนี่ท่าละแต่สูบเสียงสวยนี่ยาบ้าเลยข้าก็จะเอาดีเจนอลลี่สิบเป็นเบียวเพราะว่าเอาเยี่ยงยี่ยี่ยี่ใส่ในส่วนสีดวงมาเอาเสียงสวยนี่ยามละเสียงกูเสียงเยี่ยงวันวันข้างในเสมาไม่ได้เป็นเสียงยามเปล่าเนี่ยไม่เอ็ดจะเอาเงินใส่เด็
zaman bahasa gama sebiji aja masih jauh. Siapa zaman tiga sahaja, atau lusa sahaja sebab siapa lumiu masa be. Kami siapa zaman senkore, zaman ada ni ni le zaman mana siapa lasoi, zaman kakak obeh orang mah tuh sampai yang zaman jauh gebu, tu ye cerang gudah ni jen pegi ya. Dah me, aku le zaman sebiji orang tuawi. Yang jadi aku aku mikau ya orang kelimui pegi yang ne cina ya me bawa muriyan ni pegi. CY logo mah Winston ni ne, tanya dia memang dia pegi pun pegi pegi me. อะไรเช่นนี้มาทำไมเช่นนู้นเองเนี่ยมาจนจะตัวเองจะเนี่ยมีกันเลยอะเช่นนู้นจะตายมีกันเลยพิจารณาสิยามีน่าเลยละไม่กว่าตัวเมียน่ากันนี่ยังแค่ทำอะไรอยู่กงกูว่าซาร์มันเลือกสุดใจจริงกงกูรังก็เลยเซ็งเข้าไปมาหน้ามันสูบสูบเพียบิดาไปแต่แกอุบิงกงลูกพี่น่าจะไม่มาที่อับปอมากูจะสานาจีหน้ามาจะสานาจีไม่ทำไปเนี่ย ตู้ลูกสนาตะคูเรโกตาจีเด็ดเอี๊ยตาลูกตาโกมองหน้าอ๋อไปอ๋อก็ยังมาหน้าที่ใครด่าอ๋อน้าไปอ๋อยังมาเห็นที่ยาลูกบ้าทุกทุกแก่แก่กูจินสานาสิ่งเดียวทารีอาลงปังไปอ๋อก็ยังเนี่ยสกหาริกาเอ็มเดียบกันนี่ไปอ๋อเขยยังวันทลายเจนเพียบไปน้าสมหาโรก็โน่นเนี่ยมีลงจินอาบยานิจระจ่ายบ้างน้าดอตัวตัดชะเข้าไปอ๋อเมนเจนลูกเปรอมาเพียมาลาสยาวสุรามามีเน่ ก็เลยยุติเจตัวเบียวเบียวทากันเล่นเล่นชัวร์ตัวเองมองเสียงเขาเนี่ยตัวเย่แนวจอบเพียงกูกังว่าใส่จีนยานีเบียวทอดามิลี่ยานีเตลเลนเลนเต้าหลังเบียวจะนี่เกลี่ยเบียวเสียงเขาไม่รู้มีอะไรอยู่ทากันเองกงโนยันเนี่ยเป็นยังไงสาวสาวเหรอกงตัวโตน่าจีแค่เพียงสิ่งอื่นใดที่ในตัวเกลี่ยตัวสาวตัวเล็กเชียนีสาวเบียวกงเส้นเขาเช่นยาสาวปีเกลี่ยยาวจะเดียวเพียงใด ตัวเล่มานะมูทุนี่ไม่มาเที่ยวกูเราจะพิจารณาถ้าในอาบุ่มไปเช่นเดียวกันเถอะกงว่าเล่ลูลูจึงคุยชาร่ากูเอ็มจะมองที่ลูดูพี่เลี้ยงตัวกงเอ็มมานะเที่ยวกูว่าที่บ้านอะไรเขากงก็น่าสูบสิมกูรู้ว่ากงเซ็งเขาเกิดลูกเป็นจูใจอะไรไม่ถ้าไม่มาทำเป็นเนี่ยกงก็ลูดีเขาเชื่อว่าเซ็งเขาไปกูไปก็เกิดดูพี่บ้านนี้ ทว่ารองอ่ะจะจำวันนี้พี่นี่เดี๋ยวพี่ยังรออะไรเข้ามาหรอกูแม่ยันน่ากูอีสานมาจะไปอ๋อนี่แค่ท่านี้กูแม่ยันนี่ยันนี่เกี่ยวกับจีรานี่กูแม่บ้าพี่น่าเลสเราขัดแย้งไปรอตีบารีกูแม่ยันกูเองจะอยู่ข้ากูชอบไปปุ๊บเห็นพี่สมาร์วีกูแม่อ่ะใครอะไรดีกูสักคนเนี่ยเพื่อพี่ไล่ไปอ๋อข้าก็กูไม่รักตีชาพี่ซะไม่แน่คงไม่มาเป็นเราที่เป็นตัวนี้จัดเลย ตอนนั้นเห็นท่านี่เรียกกูแม่สกาวรีเจ้าเจ้าหน้ามาเมื่อตอนนี้จุฬาเกล้าเจ้าเจ้าหน้าจะลาเก็บแม่ข้าเยี่ยมีเลยใจไปใจใส่ลาจีเอ๋เข้มมือใจดาวรอข้าเลยมาเปลี่ยวจะบุกแม่ใจแม่ข้าตัวยังเข้มไม่มีเลยอะไรมาอะไรไปปากีสถานตัวเนี่ยตัวไปอยู่เป็ดแต่อะไรข้าก็ใจแม่มาเล่าเชียงการ์เลยจะสาวแก่ไหนเนี่ยสิว่าข้ามีแม่มาละอะไรข้าจู่คนเนี่ยละมาหอบบุกูแม่ท่านี่อะไรมาหนิบีเมื่อตอนนี้ยังต้องรับพี่แม่มาจะ
ข้าก็พาเจ้าเอริไม่มาโกเวจริงอะไรตัวบารินยาส่วนท่านนี่ก็เลยอันนี้ตีนี่เนี่ยข้าก็เสียดีอะพาพี่ละเลยที่ไม่มาเนี่ยส่วนอะไรกูจะโจโจเวน่าเวก็แม้ตัวเองอะแม้แต่สาวตัวโตเลยโตตาท่านนี่ยังปองจันจูบารีข้าว่าสิจะมาตัวไม่ไปบ่าวกูมั้ยข้าแต่ตัวยังทำยังมูเลยยังยังมูเลยตัวบ่จ้าเกล้าบ่าตัวลูกเวทำยังจะไม่มาเดียวพี่จริงเกล้า
Gomanga, cow, kagadi tea in eh? Pa? Dwabi kaga, mele shu dwabi. Meunga, I love you telling me to Timata gave. Pama hode, may matter yet, my rear samu, ata a two correti, menjuranga, a jan ore. Meu me lit and baby or things are big area, pen out put her like jolly. Ari never mamma sang, gome, cut a cook yome. Gome met this house, so materane. Met this on him a drinking area, kayabo, kaba da matina nagera javi. Kaya say it can go, come up yon I nora. Donate D. A. Nema attain gong to her epimuri, come a loads and nora. Attain then yao ja you, yao jao, puzu be on it. Tilobe be to arm epimu, kago rago, ma pit and nora. Digwe muta cane, kaya zagadani ya, de lang bangwilia shilare. A melwe kaya bowaga, save yep your concani up yeti. Shibo mama, widow, kazani ya dente. Damember wama, go bow, go darling, a shame pit and arawa. Pa? May I demand yarrow, six in yen yellow solos and ala? Nane letayamau, ninare lu droniala. Elo soloram hobu gome. Cardi dime niarrow, monza lavi. Danila leta, danila letane, diluve gondoare yadio, come a loads and ora. Cabo wow, debe shijene, yetizene. Pari duitoniale. Danima, meninga, letayametui. Letta be do I mean down with a pali. Sanimi at the yaw down with Zabon Bobe. Nale yaw at the yaw down with Zabon Way. Tavimala. Kaka, Bazagama subjordans in machines on it, gang I say that tani lori. Gomez a gari dema, it's an adiyamapa, nale mupapa, down with the irony that pinny day. Carnet gomanga, talili, usas any dolueti da pite. Do say it do loin or a simpy me, casting it cabada so in a simpy nova. Ka, that the long sixteen year met Jego, Jomians on it, the Piemorigo, Koshai me, eh? Home man at Tinama Trigger. Women Matilu like to agera. Hey, to hang out a going sink holiday. Meo Tamia de Mimatia bones and young be me early. Nale Bioga, no one pissy yaulo, Timaka. Meha, I had to do the Milasua, along the year. Dio, do Nanga, but do up for you at the sign. Mele di mawe. Mimatia sink homuang, I am now tea bazi. A to the bit, go lune better be your soga cara, bonare. A yo, minti tawa. Menom your little Pimalazi yausura, nina letter. Nazanila, Niasana, I may tell as yame. Come, Kaka, Yotium Hobuno. A show holo with Yonia, a Yotas and a meal, Viro, lots of your dainty halibi. Come at our thing, Yanibi, come. Come, Vada met this arm, Matina, and I will cut out Tona Mumjosa one, eh? A diga, come, met this arm, Matina Dava. Dovi Kaka, a pioniro. Go, your are you that swing young Matawa. Come, a caniani, Kaka, Pietra Langere. Quay a caneo, Jamawe, shagging in old Tammy, eh? Pibie, Kaka appeared to me lay bow. Car seat and I met a little pibie, ribby and langa. Car dread dog, Janazia, Jemosia in Nazibala pibie. Cow quenna bar of pibie. Kaya get you, capia piazido. Dutta long kayan alone daha, Milan dite, a dark canny yamane sae. Lumia and leo, cabada, udibi of yan dance and epibi. Car lumia ten halo, Janiani bio, need and lami bari. Gomanga, took a deal with Tetaloda, cow than any be decaving me, did I look bigger am a hoba? At an indeed, I may be all a doabi and two book got as easy than betaga, drive on a little up today. Cow lay handful alone beta be all, Madame cannot check lowly she, eh? Then any da daniara, kaga, to marry loop your shim way am a shiba, yardane, glass tailway, be on a latter gawbo piente, kayabawaga, a yanted down poor sooner, eh? Cow, turn on my hope in it. May my day out yet 10,000 gow, jow daw, a joma cancel or a sine down now. Cow, turn on has in the day. The pity in a car, go mango, nazi be your larry. Cow, do buy sign at a yodi yolobe, lotana loniago. Kaga, jali jali, macansa nine lily piari. Pine canyare camaro, bobby your own jolla raga, luta bawab in the day. Kale, own jolla jane, bunkan la jane. Take a neve, gownema, gender cook lina lari. Ragaro, metisa tango, fonsa pova. Hodabe, detail of your look, kakuma yara valley. Cow, fon beta jinga, coma and red dog, hagwata grub set olivi. Kaga, luma mini, metisa, like I phone call I day. Tapago, language, dobi and out, tita shrimp yare, lesser tulin it than little than utala yare. Hello, pioba. Metisala, kawa. Oh, kala. Tatamuzo, phony vari salo, pio. Pay mini magama, person below Luniale. Mahoba, Matisae, car and Cicia Saniava. Hola, then a daniala. Hoke, Matusa, young reasone. Triama bought, broad reasonale. Pianai a cool bought, a cool Matusa, Ayla. Avare, carb my reasonale. Oh, Belubio Amle, Carly, tweet out reasonal, Lalumiao, Matisae, Gumali, drive out Alma to chain on some kind.
Oh, di logo, memai leh dah gua. Tapi apa dah boi leh? Hele, tawar lor. Tapi yang tu lagi meli, jangan malah. Syarikat macam sa, tapi kalau kan apa yang sahun ini no, macam sa kan ada mobil biar orang lagi lu jawab eh. Okay, aku beli lagi me, see you. Cepat me macam sa phone beri dua eh. Kala, cinta dengan tawar tangguh, kau tangguh biar kelas apa yang bermacam sahun ini lagi. Cinta macam ini mahu macam sa jauh lari. Kala, ni bawa mian soaga kau kau ni dia mati aku, biar cuci layar dalam yo. Sejak mahu terus nui cuci dua eh. Kau yang ni mahu air lu menui cuci ada jauh biasa. Mata sahul kaya jenih ma, amat dia lalu kenzam ibu. Aku kemana sila papa tua dah seni pade. Mata sah kaya berkongli go, nianta suan kain tayani, nunya tu dah suane. Tenan dia lah seni ye lah, titi ku bela, tercau parit ada le. Tenan lo seni bare, aku lalu zero kah titi ku bela ada ye. Di komputer yang cuan cendang terpose kuatai. Kau ni, dah mah cuan tua mah tercau hari usah debo. Eh malay test lo bo, pelar malah. Aku suruh kau pergi cenai ni ni lo lansam ni ni awi malah. Kau kah, lihat saya sangat pilihan cahaya ni. Kau lo, kau mahu terjual li against lo awal ini cenai. Oh, tuan kau pergi sini jenah lo, berong mah pilihan malah ya lo pelar cahaya. Jadi lah, arah awak sih tak makan lah. Tuan kau baru sampai cahaya le, kau pada lawa lah, kau kau mahu terjemah malah. Tapi si tuan lo tempe buat lo ni ni baru ya barai, cuan jenis nama hau bau. Tasu brightest nene lobi yo, kuba ta mang labu jauji bala. Kaga mianau show me bi yo, leca kaga ne. Amali, macam bau mata saye. Kaya kala mahu bau, kau dulu le bi mama hobi. Kaga kaba ta best nene bela jana. Ayo le kuba mama tu hau dulu. Tapi yo kengan cie lum hau lah, tu tiba le. Jadi ada yang kau ni anniversary ma jom dia le. Tu leca tipe mesia le lah biar tuai. Tapi yo mampu kau ne lu. Tu aku kau suai sang dulu le. Kakak jauh biasa ya biasa jangan tu bahannya lama milu le. Atau tu paling lafai de. Jauh sama. Tu ni mesti piara. Kakak mah paling mian ni nak songsong tua le. Kakak, macam sah tu tali ni nak buat yo anak tua yari. Macam sah ni kemen gua ni aja. Kakak jauh tu payah biar sulu be tempo silari. Macam sah kakak sejak bahasa yang mah terjual lau, kuku kuku yang cici cecah lau. Nanti biar tu terudah cipari. Kakak buaya yang cici soyan le mama bang. Kami ini ada seni sekali itu, betul sahkan pihon terdapat pemain sura kanan lebari. Di itu le, kau bahagia jumlah lintas mesti benar kami ini betul sahku, atau benar abu biru anak ya bari. Kau dah memari betul sahye, kau nunjuk dah memari, kau tuan le aku lupa pelukan ada kesi makan mau, terkesa kau yang mesu di lupa pelukan makan mau, dah kau luya betul nawa, melisa ni le dulu be. Kau biar jangan biar wah, kau yang mesti urut dulu biar aku kasih le tu mili ti lah. Kau yang bawa aku kau tak kira si biar lagi, kau di bawa ni ane, tak kira tu pi biar lumia cene bi. Kau mah dah tu kau yang suruh mesiu, kau tu lu si jai cene lu ya mesti nane, bongsan tu mu jua jara. Bawa biar kau akhir mimi yau bane mesti saye, no? Nih zari jatuh biar, wanita si lajat lari kau mesti saga. Jangan nale suap jangji ini ane, kasih beli dia gua ada tempe ni deh. Ari kai mah kata kaya gua jinu ni caya rap sate. Mete sahu kaya emah ini yang lo aku biar kemen ini mimpi cebari. Kalau ni yang apa punya, ni mah ini yang kudu ni ada lo wa. Si cawa kaya, mewu le tu panjang tu jam itu ada suap mpiu cebau. Tuju cebau, kau tu le temnya ye wane, doni mah ini yang apa punya ni cemil ni lah. Di lo ada dia yang jadi yang apa punya mewu mah dia yang apa si cebau. Anak tu ya sih nawa. Jika lo kahne tu apa pun jenis itu bae, tu mah lili sih opo kengkang tu ada kuwe. Kahle jie tipi bine tu dunia kuih arah bae mula. Tu ama pih mesra o tapi ni mah bae ni buke arah. Dia apa wah bama sih mbe bine, show mbe bine. Oh, biro kau yang zoyo kau bae sih kuih sih, tu mian lahir bis yang lo kati lah. Oh, di dua le kau mah kau bae ichen sih bo lo le. Kau tau wanya zoja bone nama so bone, ya ya wanya sana zoyo sih bo bae. Pih jem mula, show mas try. Kala, mete saya sekarang itu, jenenge komputer mah, tetap ada safe lo tapi tak piade. Kala mete saya, tiaw net tiaw, lain lain lepas yang biarlah cari yo, lejar itu, adua ni ni sok terlai cari. Kala jenenge mana, si sepo adua kongari piwa, mete saya, nusa sekarang so piyo pian tuan eka. Kala jenenge mah, nuitui piyo, amane sen piyo jengke he. Jengke ni mah, nusong piyo tuan mete saya sekarang, jenenge mah pete piyo jengke bari. Kau tu aku yang suruh jadi macam la mereka, hari cuma kau sendiri pun ibu lori. Si cawan mesti sah, kau amiran sendiri yang susah raba me. Kau yang tamai yang kau kurai mesir mawa, kau bawa kau tu bersendiri siapa mawa.
Tini, Lilia, count out Delu Suraza, Conga, Lilio Massano Bene, John Limited Siro Bene, Amabe, and I use the Gelite, Lili Sabua Asa, Gallery Dutchabio, Concura Piens and Bioma, Ealurigo, Tatamaza B, Shon Trakere, Coyaboa Madrid Asia Solo, Pietima Lilia Pesciamo, Lilia, Con Litas on the Alpiapari, Lilio Tantaye Cabusura, Conbero Massimacuba, Lilia Gorbe, Go Yaza Pisa Tanaga, Tapao Tini, ตุ้มชี้รอเองกงเดียวเทลอกาจีเอมาเนี่ยนางเงี้ยเนี่ยเจงเกมาสุราเจ้าเนี่ยไอ้เดียวลิลี่เนี่ยกงอ่ะจะกันไหนลุยอะไรขนาดขนาดไปเนี่ยนางเงี้ยอ่ะกงอ่ะเป็นยามเด็กส่วนสามเอชีเด็กขนาดโนมีมาเดียวเลยมาหอบอ่ะตุ้มยาวดาวเสกุปีไหนเนี่ยสีใบมาเลยลิลี่เนี่ยน่ารวยอาบิดาพี่ตาลูเอ็มกี้สามีมาเลยเจ้าตามยายไม่ยามเองสามีเอาเนาะเชฟยูตาบิดาพี่เด็ก ก็ยังยืนเช่นนี้คงทบทวนไปเนาะลิลี่อะไรที่เราไม่เคยรู้กันพี่ตัวจารามยาเลยสูบีโอคงสนาชาลีเน่คงรู้ด้วยนี่เอาก็ตอนนี้ตอนนี้ที่ทบทวนไปเช่นพี่นี่อารามยาเลยคงว่ารอจารีจารีอยากจะอยู่ในสิ่งของแค่ลิบเช่นเดียวก็เชื่อเราอยู่ยังเนาะคดีไม่ใช่เป็นอะไรเลยไม่ใช่ใช่ไหมลูกยังรู้เพียงละมารอตุ้มยาเรียบร้อยนี่เชื่อสุรายุคันซาบูจันดีเลยอืมเชื่อกันเลยเพราะมีอามาตุ้มมาบาลีเนาะ กามอย่างนี้จุดเดียวมันเนี่ยมีอันนี้ละเป็นเราต้องชิดตัวเลยไม่ได้บ้างนักการหุ่นที่เรามาเข้าหาคาเฟ่พี่มาวันนี้กันในที่วันละเลยนักที่มาโก้ไปยังพบเช่นนี้จะมีตัวอะไรเข้ามาหรอนักการก้าวคงเช่นไม่มีตัวอะไรกูจีเจย์ก้าวตัวก้าวเช่นนี้ละเจ้าแล้วไปเช่นสิ่งเล่มชิดเอาไว้เชียร์นี่ด้าไปมาบุสิกูชีเลยก็ว่าแล้วเล่เป็นไม่เป็นยังไงนี่ไงเนี่ยนักการก้าวไม่ได้ที่สั่นยาระจะต่อยาด้าจุดนี้เลย นักการก้าวเลยจะต้องเลี้ยวซ้ายดูแลบ่อยาปีอ๋อห้องที่นี่ละสมบูรณ์แบบดีไปสิตัวห้องที่ละน่ากลัวมากเท่าไหร่มาจากเงี้ยเชื่อมาห้องมันที่ยาส่งกูชาวดอมามุตุสิ่งเนี่ยตัวตัวเราไหมทุยอาลีบาทุยเนี่ยเป็นยังไงกงก้าเอ็มจะมองมาเรื่อยๆกูมาที่จะที่เป็นยาปีอะไรอ่ะจ้ะนักแข่งปานนักเพื่อก้าเลี้ยงอยู่ลูกก็จะลาบีอ๋อเจเนเรชิบารี นักการก้าวรอจะต้องกูใส่ดูแลปู่มากงมาเลยที่มามาหอบปะทีนี้กงก้าวทับเช็คเขียบอ๋อลิลี่แลนครูซาวสไตน์ทบิอ๋อมองลารามูตุกานเองก็ยังไม่กว่าทับิอ๋อที่ว่าเลยไปทางไหนเนี่ยน่าสนใจรอมากงโนจงบะกูกูยารอมามูอ๋อตัวมาที่ที่กลีเย่เรปกูอ๋อไปดูเลสราที่สิจเนสิลีเนียวกงอ๋อแลงอุตาพูนไปเลยเจ๋อริคาจามาตุกายะสาวเนียมิงกูลุไลเจ็บปะมาแต่เชนดูจอดลาเร่กงอ๋อมีนตาเอาเมย์แมนจะการิโกทับไปเลยเต๋อ ตัวก้ามันดูแบบกูเต้นจีลากันมาเว้ยก็ว่าแค่ที่เปลี่ยนจีบีอ๋อและอยากแบบกูลงว่าช่วยบิดาเฉลี่ยเลยสักการณ์ไปแล้วเฉลี่ยมาเว้ยตัวมีนาบัวโดดตายยังไงดูก็แม่ติดตัวเรื่องก้าพอบีอ๋อมาแข่งจริงเพื่อตัวเราก็ว่าที่จะมีจุลัยยาเลยก็ว่าแต่พอจะจานเนี่ยจะให้ยิ้มอ๋อบีอ๋อยงชียาโก้แค่ตัวตัวลีมังชะลากันเลยก็แน่ใจยังเป็นเราไปมานาจีเอตุเพียเพียช่วยบีเคราจีเว้ย เชื่อจังเส้นสามาเวทีพวกกูเนี่ยจะได้สั่งลาดุนียาดีเลยจีโรลูมิโอเนี่ยผู้สาวสงยาเร่เมงคลีโก้กงกาตนาเร่เช็คเฮียเร่ค่าคาลีเน่ตัวเนี่ยไม่ฮาวาซีเน่กงโอตุมยาจับเชลูพิเศษเราเด็ดเดี่ยวสู้ๆกูจะเมงกูซาบิโร่ตุมยาเกซ่าเวนปาร์เร่เบบิบโย่กงว่าเราเกี่ยวมาใส่จับมาใส่ปังกูอยากเจงกูกะมาที่ยาราจุยมันนี่จะเป็นเนี่ยเวนกูนี่ลายมาสูเร่สารยาพิเศษ กงเย่ยาดีปวงกูกะดูยาดีปวงเลยกงโนกูมันนี่กะเช่นเธอแต่เพื่อนชายชมพิจารณ์มูอีสิสิจะเจ็บยันชีพย่อแค่นั้นเลยจะรู้ไปใส่มือหากงจะอู้เรื่องไปยามาพิจารณ์กงอ่ะจะต้องเนี่ยเด็กกูเป็นยังกงวิจิกงจะเข้ามามั่งมาบัวแม่เล่มมันมาบัวจารีกูรู้ต้องสั่งที่ยันเนี่ยตาตบหัวทับย่ออาลงกูมีอะไรจะทำทวีปเด็ดๆนั่นเลยปีเด็ดๆลุยยาพิจารณ์กงมันนี่เช่นวันนี้กูก้าวช่วยเวลาเก็บย่อโหน่าหน้าที่มองลาเก็บีก้าว อันนี้เสียงเปียกแรงเช่าลายเนี่ยคุณอาเจ้าก็จะเส้นใจดูเนี่ยแต่พอจะลาวารีช่วงนี้เนี่ยโอ้เว้ยมาเสียงยาวเนี่ยตีห่างก็งี้เปียกเปียกเนี่ยน่าจะเอาจริงเนี่ยมามาไปดูว่าจะลาเลยพี่จะลิสุ่ยเลยมีอะไรบ้างมีอะไรมาบ้างเก็บยังไงก็ยังเนี่ยวิโก้ตีห่างก็ไล่แรงเกะเคลียร์ชีเลยก็งั้นส่งเลยก็เลยใช้มาเว้นทายเนี่ยจะเป็นอะไรไปอ๋อลูกเดียวกูเนี่ยเล็กเสียงเปียกลูกบ้างกว่า ไอ้ลูกอะลูกก็มาตัวด่าเลยมีส่งตัวด่าเลยจ้องจ้องเช่นตาจ้องอ่างมีส่งสบอยู่เทนี่อะตัวมีอะไรสูรูรู้ดังมาเทนจะนำมาหอบผู้ไอ้ยายมาตัวเว้ยเนี่ยอุตส่าห์ไปแข่งเลยตัวพี่จ้ะนะไม่ได้ใจไหมตัวเลยไอ้ลูกมีส่งลงว่าจีอะนำมาหอบผู้อะกูตัวเล่มาตัวเล่าเนี่ยเล่าเสียงไปกันเลยเดี๋ยวโอ้แต่พอเราไปเว้ย ที่ห้างก็เขาจะเอาที่นี่ตัวพี่พามาพี่มาพี่เอาไปเนี่ยเขาจะเส้นยังไงเนี่ยพี่มาจะส่งตัวคู่กับที่ห้างตัวเนี่ย
อังเกอร์ดีนี่ยอมมาเจ็บปวดแล้วมั้งก้าวเวลาเราจะน้องอังเกอร์ก็เช่นน่ะลิลี่ประชาชนในโลกนี้เอ็มมาหน้าหนีเลยหน้าตาหนีแล้ววะทุนเนี่ยยังเชื่ออะไรเลยโอ้มามารู้อะไรตัวไอ้เนี่ยเอาได้เชียวยังเชื่อดีบ้าเลยแต่พี่ห้องจะเช็บไปละที่ห้างก็จะเอาที่ไหนดูพี่ลิลี่เนี่ยคงอยากจะเกี่ยวกับเมนเทนนี่ว่าเลยเฮ้ยป่ะจะฆ่าเราเลยที่อยากจะอยู่เว็บพี่เนี่ยเอาไหมอยากจะเรียนมาโมโนโน่ที่พี่เอ็ดจะจีจาระจะกูกล่าวต
mai, mai awal tu ikhlas la. Mai leh apa macam ni tu be, bapa lah biar ni ni. Jono cerita dah tadi ni biar, mama ama cegum cerita dah. Ni dia sebura, hau dah be mama ya. Mama yo ya, ini aku tu ni be, bapa lu mana only one pensi ay. Ngaro macam mana? Yang jari yang mama yo, jono lupa pensi payu lau dah ni ya, tajen jara. Tahu lek ni mengelir riba le si ni ya. Yang jari aku miku jenis ni jurai ni. Ili, tarian ro teru rai ne teru be, ngaro mengelir review tetane ku aku ku cincin si jau be tepoh jare, jamu be abe, mama ro piu ichi mawa be, siap sih, tarane le ku dula, minu ta ta cuy mu meya cuy mu ene longca lai ni ma, piu ta piu ni ara he, he dia, meya kandi le teri o, paman caw la, tuai lai ne o, mcuy miu la. Di zaman itu yang tuan itu tiada mian wanita yang pihak tuan dulu, apabila ni le ane tuan yang aku teri cami raja, kau ah tiada kau maligo, tegur si tuan eh syarang bilai cemari, macam tu bau maya, aku lusuh yang caya yang bo, doa bila hari jam bahu mahu doa bau, jono mina yang jual ni bae, mina le he, elu lo alu esai macam lay pan he, tu le jauh tu si lo ni ma bo, di mana dia, mina saya bawa yang ni mana. สิอาเปลี่ยนพี่ชัดแต่เนี่ยอย่างเด็กกว่าอันนี้เนี่ยมีแม่กว่าไหมน้องสาวน้องชายเราไหมไม่ยังสิมาเลยตัวเนี่ยเปลี่ยนเลยสมจีบุเปลี่ยนพี่ชัดแต่เนี่ยสิเชียงเปลี่ยนกูสงวะมาไม่ยังเจ้ามาหูด่าจ้าเนี่ยเว้ยสิชอบอะไรสักอ่ะสาบอย่างนี้ไปลุลุด่าเลยไม่ยังอาไม่ยังบอกฮะไม่จ้างงานชาบียามละกูงานไหนแค่นี้ก็มาเลยสมเนี่ยไรมาหูเด้ตัวเลยไม่รู้มีเว้ยยังพิสูจน์เลยไปลุเลยงานไม่สับยามละ ที่ห้าก็กงสก้าวพี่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 เนี่ยเล่าว่ากับพี่เนี่ยอ่าตัวพี่มาแตงแตงมาแต่ไม่ยากเลยจันโอเฮนี่ลิวเบย์พี่ยามาสุดอันพี่ยอมยอมเลยไม่เป็นไรหรอกพี่จีเจ้กงว่ามีตัวสุดพิซซ่ามาจานี้ยาวไปที่ห้าพี่พี่นี่บอกว่ามีแค่ผู้จังก้าวเนี่ยยาวจะไปอยู่กงมูน่าอะไรบ่จะไปกับพี่เป็นอะไรไม่จังมาตีเป็นเนี่ยจู่ก็ตาอยู่พี่นี่จ้าเลย แต่จริงๆแล้วถ้าเกิดว่าสนาริการ์ดูดูไปลูกของว่าไม่ใช่จุลัยเดย์ก็ยังมีน่าสูบปูตัวเราที่ห่างกันยี่เจเจจีเนี่ยมาเลยก็รีจานี่เอาไปอาจจะส่วนไอ้ลูกเราอยู่ลูกไม่เอามาเอะเช่นใจจุดประโยชน์เช่นมาเลยเช่นอ่ะนี่สิจะไม่จุดมาเลยเช่นเช่นตัวเราไปจันโอเนี่ยฮันนี่สูสก้าลงว่ามันเปลี่ยวบูอาจจะลีเนี่ยไปที่เอาเนี่ยที่เอาเนี่ยใช้จ้าอาจจะการที่เกี่ยวเอ็งว่าเซนเจียกาวมาเลยบ้า มันเลยตัวว่าเราเหี้ยไม่แม่ตีไม่แม่จะไปที่ห้างก็ยังงอดูสกาวแต่พอจ้าตลอดจะเหี้ยยี่อันนี้ไปอ๋อจานี่มาอ่ะคุณน่าเบื่อเรื่องการมาลีเนียไปลูกต้องเงยเจนเพื่อตัวอะไรมามาลูกยังที่ได้เวจังต้องเงยเจนติดกับเกาหลีเนาะที่เกี่ยวฟรีสไตล์ไหมมาหูกว่าตัวตีตนาจะเกาเนี่ยไม่เคยรีบกว่าตัวเลยงานแบบพี่ลูกแม่ไม่ติวงานจะมาลีดาพี่ไล่ปลาล้อสุดเลยสิเนี่ยสิเองานจะมาลีลูกแม่ไม่ช่วยมีเลยตัวอะไรไอ้ลูกแม่แข็งใจเลย แกเอาทุ่งจะมันเองละตัวนี้งานเนี่ยเชียร์ยี่สิบต่อเป้าป้าไหมมามาแต่ยังเส้นเจริญสุดหรอเส้นอ่ะเส้นตาไปงานเลยเราตัวนี้อ่ะตัวมามีบ้านเลยไม่ใช่หรอวะตัวพี่ไม่ส่งเงี้ยตัวลูกที่เอาเนี่ยแล้วจะไปบุษย์สิ่งแก่เลยไอ้ยันเส้นตาเลยลูกบ่อะไรแต่ไม่เอาเลยอะไรก็เลยไม่เอาเนี่ยก็การลูกจะน่าเชื่อตัวเสียใจปนด้วยนายแม่ตัวตายเนี่ยน่ารอลูกจะพี่สิไปนายแม่ไม่เคยมีหมดแล้วแข่งกันเอาไป เพราะอย่างนี้ที่เกลี่ยมาเอาเองเนี่ยมาไปบอกว่าส่งบุตรตาจะรูปเพื่อไปบุปผงเสบว่าเกาหลีอ่ะที่กี่สาวออกมาแต่นี่เดชาจะเปรียบเสมือนอะไรตุสนาตุบาดาแฮนเทนพิจารณาอยู่บ่เนาะโอ้มีท่าสวาเล็กขึ้นมาอยู่อาจจะเพื่อตุเข็มบอลอ่ะเอ็มจะอาจจะจีบอยากจะกู้กังสันเนี่ยมั่งมาลงเนี่ยลีนี่เปล่ามามาเนี่ยอะไรเมื่อกี้อ่ะไปรู้ส่งพิจารณาเลยมามาเปลี่ยวบอกอย่าตัวเองเนี่ยอินเดียนั่งทัวร์ลุล่ะที่เมื่อก่อนจ่ายค่ามาแ
Kajan Timmy Gerari, Gong Ladon Bian Gerari, Erima Kakane Sondre Kerarigo, Siga Bagon, Ascended Tap Yavala Day, Koyazaga Asoma, Tihaga Tapinta Tayane. Mamma Nema do ya da day. Tapi, to give him ma, Eri Kakao, Gunibo Sompia Tarala. Mbo, Bale, I shall be your retinola, Nia.
ฮ่ามาเที่ยวมาอุบยามามาเปลี่ยวมาแค่มาละมามาเปลี่ยวเรื่องหูโบราณเลยว่ามาละอุบยาตู้นั่นเมียมูแมนเฮาละตู้จะนอนที่บ้านเลยจะนอนรู้คำนี้เองอันนี้เป็นสตรีมาร์มาหลายเมื่อละเฮาเดอะไรมางาตู้ปูมงตัวแกไปจีเล่เล่าเบาออกมาอย่าตัวจะเปิดหน้าเรื่องนี้เบาไหมโอ้ภาษาลูกจะมาเลยข้าข้าเบียร์เซชันนี้จบไปเลยไม่รู้เรื่องนี้จะมาข้าข้าในจุดไปเอาไหมลูกเบียร์มีนี่ว่าสิบยา เฮ้ปารีไม่ยอมตาจุยนี่อะไรนี่นู้นอยากจะรู้อะไรงามมั้งนะพ่ออ่ะไปยันตัวจาราไปนี่ไม่ใจปารีสุราดังมาตัวใจออกมาละงาเบียร์อะไรอยู่ตัวตาไม่สวยเบียร์ละโอเคโอเคบ้าบียาจันว่าไอ้ลูกสุราไม่เข้าเป้าโอ้ไปลูกเบียร์ทำเลสวยโตโตโตบ้ามันเบียร์เนาะแล้วว่ากับยาเบียร์ถ้าทัวร์ตอนนี้เองแกยังจะไปมาชุดดีดีเว้นทายฟังนี่ก็แรงอ่ะลูกเทสิเทท่าไรไปพี่เด็กกงกูที่ห้างก็ภาษาเบียร์มันไม่ตีเว้ยภาษาฮ่องกงเนี่ยจีเ
ကျေးဇူးတင်ပါတယ်ရှင်။ဒီနေ့ကျွန်တော်တို့ရဲ့ဒီအားလုံးမေမင်္ဂလာပါရှင်။ပရိသတ်တွေအားလုံးမေမင်္ဂလာပါရှင်။ပရိသတ်တွေအားလုံးမေမင်္ဂလာပါရှင်။အကျဉ်းအားတရားရှိပေမဲ့လည်းတက္ကနဲဆိုသွေးစုတက်တဲ့မသက်စာနဲ့ဘသူနဲ့မှဖြစ်လာမယ်မထင်ပါဘူး။အဲ့လိုပဲဒီဟာကစားဖို့နာဝရှိတဲ့မာနာကြီးတဲ့မိုးမန့်ဆိုတဲ့လူတစ်ယောက်နဲ့စိတ်ထက်လုံးနဲ့မသက်စာရိုးရဲ့စမ်းကျဲတဲ့
ကျွန်တော်တို့ရဲ့အရေးတလားအတွင်မှာခါကကိုမန်မတင်ကပွဲရဖြစ်မဲ့ဟာမျိုးလုံးဝမလုပ်ခဲ့ပါမက်သစ်စာနဲ့မုံထွက်စာရာမျိုးအပြင်သွားရာမျိုးဘာတစ်ခုမှမလုပ်ပါခါထံမက်သစ်စာလာတာကိုလည်းကိုမန်သိနိုင်စရာအကြောင်းမရှိပါမက်သစ်စာလည်းခါထံတစ်ခါတည်းရန်သာလာတာမို့ဒရိုင်ဘာကဘလို့နည်းနဲ့မှမသိနိုင်ပါဘူးခါတော့ကြာလီကြာလီကိုဘဝကိုတနေ့တခြားစိတ်ကုန်လာလိတာဖြစ်တယ်သူများတကာကိုယ့်အရွယ်မိ
ဖေဖေရဲ့ဒရိုင်ဘာနေမကောင်းတာကြောင့်ခွင့်တပတ်လောက်ယူထားတာကြောင့်အင်္ဂါဒရိုင်ဘာကဖေဖေရဲ့ကားကိုတောင်းဝန်ရတယ်။အဲ့ဒီအတွက်ခါကတက္ကစီနဲ့လာရတယ်။ဖေဖေဒရိုင်ဘာနေမကောင်းပါစေနဲ့လို့ဆုတောင်းရမလို့ပဲ။ဘဝကအခုမှလွတ်လပ်တယ်။တက္ကစီဘဝနေပြီးရောခါကမတ္တဆာထံကိုဖုန်းခေါ်လိုက်တယ်။ဟယ်လိုကောင်းတက္ဆာစကားပြောနေပါရဲ့။မတ္တဆာရဲ့အတန်လျာဖုန်းထဲမှာကြည့်လင်ပြသ
kaya driver, gomano gao, mong bini alo. Hola, Dora bo, Penabelle, Tizare kale boch in yarabo, hola. Matija yawau, Dora goman, check no mapi, katini ma. Palo de amale, kale gua, niaga chamline, gome against lo yamabo, kabe luletene, gochitabo, yeti teneso. Hold a hope by medesae, the car to carjarole, cut angere. Pa angere zashilegua, Lurima sonsa shibidabe, tau to don't have a veluraba. Kara, little donate that being a tart garle, me by a mima, by em hobe, Kayan yaloniga, phobio ni ingani, Pazin shinly at yalare to pet garbo, yashi dori, the pega garman duale, by em hobe, carbago, lazy a kaimabe, Kayan along that a coulon, don't yan look at doyare. Car Baluma Minazia Damashi and Nina de Cuba, a two the big cargo, a dream yari, Nina de T, Amy Jonaiswa, Yari be gated, no one to sogo, car at the town, Mammy Yari, Tubala, no one to say, Caro de Rizagari, Nyai, Yogi, Tabure, Tuha, Kaya Jenring at the song the Yale Pieti, Caro in Shigo, Nani Lulu, Yala de Day, Tanigunim Nakinima, Kasi, Toya, Doa Piango, the Pay Langa, Sanji de Tuga. Kai Jenemania, you be all. Privile yoga sapi, do lay your semelap yaw dwangiara. Aria sapi, or Kayet emaliale, Rimio Piasi dwangiara mahola. A kuro, Gavatia, gingerly sodalo, do neka, mamioli mepiale so drinking yagibi. Duale, Kayan out, and on yitty needle, Kale, Pasagama semapionina out, phone ama gabio, a town dang ini mitari, the loca longo, meta the lupinitari. Jodi yet do a sudden that he will not be all cow when that I got gang in Pumpia be all go gang up. Geno, phone number be bala. Carle, young young mamma neve, gang in be all, number your book, Yama be. Dodo Monsia gang, eh, go yet in yango, bay to pitchen, eh. Magainzen last water, gang tire, kaya phone number go. Carlo was since a low meow. Dio ma be. Dijarima, kaya's a garden, get out door at out, metisan, lanko. Garigale, point loopy mo, a piany, truck on that out.
ตู้ฟงนั้นแบบไปบอกปลุกมาคุยมาตารอบ้างตู้กากระเดเดตัวไปอ๋อข้าสิลาเรกาคุยมาโมทันหลังสิบเช้าตอนยานี้หากันเอ็มมี่เดจินดอยามาชี้ถึงแกมูเนตุตู้กาลีพยากรตาเรทีข้ากะนั่งย้อนจัตตาวันเฮซวางยิ่งจิมี่เดข้ารู้ยังพี่กาไอ้เล่าดาวเมฆแค่แค่นี้ยาตละไปจังแม่ไม่ตีเบ่ไล่จัตตาเรมีเฮซาริโกปูทบเจริญเน่ ข้าเองนั่งลงตามมาตัวข้าไม่มาโกนยาจุนีเกล้าบ้าละฮัลโหลฮัลโหลข้าฟังกันทั้งหลังแม้แต่สายแต่งจารมาเบ้ข้าเองเสียงเงาเปลี่ยนกันเลยทำไมไม่ข้าเองเสียงดีกับลีมามิโอนี่เด็ดเดี่ยวเลยวิววาวาเช่นนี้บ้าเลยโอเคกันทั้งหลังเลยอเมรีบลูพี่จ้าเลยทุกอาการมีอะไรคุกคุกพี่จ้าลาลูบ้าพี่ตัวเลยโอ้บ้ามันพี่บ้าข้าเองดีดีเอาโกนเล่นด้วยไรลู อ๋อไม่ตีบ่าวข้าดูบาดเจ็บเฉยเลยเปล่าเลยบ้ามันพ่อบ่าวข้าดีใจไม่สลายตาบ่าไม่ต้องสาวมองจุ้ยจริงเลยพี่รอข้าเวสานในปปาเลเวจริงเลยอะไรไม่ต้องสาวอามลาลูกบ่าอืมอะคุรอมาเอาข้าเอ๋ไม่เพียงเอาอะไรไปเลยยาละชาวาเร่จะสู้ไม่เพียงไปมาสมเลยข้าแต่นั่งเวตัวไรลีทุกลาจูเม่จะยัดจะเลยพี่ลุยอะไรมาละชาวาเร่อะคุอุตส่าห์ทำเต็มเอาโอ้ ไปเลยจะสู้มันได้เพียงจะมาดูละครไหมเนาะกูนายบอกเหรอโอเคไอ้จะมาโมซาปิโอมาปลาซารีชอบเป็นมอริไปจาราบอกข้าตัวจะน่าเชื่อเพียงเนาะอันนั้นไล่ปูไปไหมเจ้าจะมาเรียนมาเตสัยมาลูว่าวกว่าแกจะไปเนาะซีอูบ๊ายบายมาเตสังก์ช่วยพี่สาวโนซาปิโอฟงชาตัวนี้ข้ารอฟงกันปิโอหนีจากเจนี่ยิ่งเข็ดออกมาข้าเองยังไม่มาแม้แต่ส่งตัวแกดูจะอุกาดาสมมติเราไปปิโอชีเลย พระเจ้าเมียคารุรีเลนียาราเลยเอชซีเดียมาพยายามพิวสุราตะเกเวล่าคารุน่าจะเจ็บเพียงส่งออกมาแล้วตัวคารุเองแบบตัวชาติเดล่าอาซาชิเอเมโกเนโกกูบาตาพิเอทอยเน่แต่ในเลวดารามะไม่ปล่อยมาเซมิเดจิแต่สิ่งที่มาพิโรมะกูพิเอโกพิยงยาเรจิอะไรจะส่งที่ยานเนปตะลายยูมูโกเตเกียราพิเอไปจริงๆในหลงตัวเสียดียาพลังสูบิโอตะคุกโกนี่นันนาลูพิเอเซนสิเลจิเจ็บเบาๆนี่เลย อุบมาในยังกูเลตินเนทูพิจฉนามิโอจะส่งตะคุกโหยใช้เพื่อพิจฉนามิโอทวิเมอร์เราเรียมาเก่าเมลีกูบาดาตินีพยานเอกามาโรปาตะคุมาเมลูพิบังพี่นายโฮไม่มาเอาตานนนนนนพิจตองเส้นพิจเนยตุเนอริไม่มาจ้ากะอากาศจะยังกะเปรอมยามาปีส่งตัวมาวาเลยซาบีด้วยซาบีสุริเรกะสมบีเกเรพยานเล่นโปเกมูรีมาจอมูรีเนซาเจงเกียร์เรสแลงกะที่จะเล่ชอมอพิจิลาบุมาชิรุสระเทนอเทมิดาเว ตัวมันเองด้วยจงเกียรติมีอาการมาเปรอมมาพิจิตรสระมิชิเกสุชาต้าพยานนี้ที่มาเทียนยาวนิกาตัวมีเด็กสี่เส้นคนนี้ทศมาเจ้าอยู่หามิชิเดียมยาวนิโกมองที่เด็กชายมาพระเจ้าเสงวยจะพิจิตรเลยสระตัวบาดาสันสมีเอกามาโรกูกูเลยมองจะไหนจะเกี่ยวโซที่ไม่มาหาพามยาเนตเพียกเขาในโลเลยนุญญาเต็มมือมือก็จะสกลิมามิชิที่ขังขันลมูสระนัทที่วี แค่จังจังแค่ยันนี่จะได้ไม่มาเดียวก็แต่เช่นเล่าเธอเลยว่าการจังจังใจพูดเลยว่าไม่ได้อาจจะเป็นที่ตีกูลาบาบิโอสวยสาวมุกเจี๊ยบเนี่ยวันนี้ก็ยายาโกยังใส่นั่งส่วนชีตลูบ้าหอมแข็งจังสิ่งเดียวพี่ว่าสุราตัวจะพี่ที่เนี่ยยิ่งสามีลายแต่ยังก็ตัวเนี่ยไม่ได้ไม่ยินหรอกใช่ไหมตัวเช่นเงี้ยเลยท่านนี่นั่นเล่าไปแล้วงานที่ที่คุมาดาวยี่ยาป้าสวาเนี่ยอยู่ท่านนี่ที่ไม่มาก็เนี่ยยี่เช่นเอามาหอบ ตอนนี้มีอาจารย์จะสักลิมาลูจีเซนปิโอที่ยังยินจะมุ่งมั่นชีวิตเนี่ยตัวมาอุจิยาระมีหัวใจยามยานี่เต็งซาตซาลูเบย์พ่อแม่ลีเน่มาถ้าดีจะจำมั่นชีวิตเนี่ยลูดานเซนไม่มาจะอุปยาโกจิมีอะไรจะให้กับเบย์ตัวเซเวนซานี่มีบารีตัวมาก็จะรอทุเซนี่ตัวเด็กที่ตัวเจียเจ้าเซนโคตอนนี้สกาวริโกจะพักกับเซเวนซานี่ตลอดจะพักกับเลดเกียวมาเข้มยันไหนมา อันนี้เราอุตส่าห์ไปแข่งเพราะว่ามันนี่ลางเกียร์ตู้โลลุติยาอุตรากรอตัวมาเด็กเกี่ยวไปทุ่งเสนีเลยอาลูกหาตัวตัวตู้เสนาโอ้เขาเนี่ยลายโอเคลาดมีอ่ะตัวมาเยี่ยเจ้าต้องเปลี่ยนมือริกาสาบายมาโรตัวโตตาตัวสูงสิบเมตรน้าไปมาตัวมาเยี่ยพิมูริโกตัวเอออสิเลตเพ็ปปูลายาโกเวนแคมารีทีนี้เลยตัวกะลีตัวเอตัวมาเยี่ยใครมีวันนี้ก็โตตาทรยาเรจาริกาบ้านเจ้ามีอ่ะมีลูกเนี่ยเปลี่ยนไปอ่ะมีอย่างมินิเลสุระตัวบ้านตาโกเวก
ဒီလိုခမမိုက်မိမတအုံနဲ့စုံစည်းရလိမ့်မယ်လို့သူဘယ်တော့မှမတွေးခဲ့ဘူးပါ။
အတွေ့ထဲမှာမျောနေတော့မှာပဲတရားခောက်တန်းထွက်ပေါ်လာတယ်ခက်ခနွားနို့လာပို့တာပဲဖြစ်တယ်သူကဝင်လာခဲ့ဖို့အတန်ပြည့်ရင်နဲ့အင်တာနက်ကိုဖွင့်လိုက်တယ်သူ့စီကိုဝင်နေတဲ့အီးမေးလ်တွေကိုချက်လုပ်နေချိန်မှာပဲခက်ခကနွားနို့ပကံနဲ့ဝင်လာတယ်နွားနို့ကိုချစင်မှာပဲသူကစကားဆက်တင်လိုက်တယ်ကလပ်မှာရောအဆင်ပြေလားဟုတ်တင်းနေတဲ့လောက်တော့ရပါတယ်ရုံးမှာဆက်တလုံးရှိရဲ့အဲ့ဒါမနေ့ပြန်
kuman. Malu bau. Kenya ulu lari ludi aku dah mewa kunyi pete mare. Kakak udah kulo piye jene? Kakak tu opiak kene mialong lanjut deh. Kakak yang mewonya, yang tak sayang no, pomo yang tau piye tauin lada lo si deh. Ejengga deh tak kiyu masai thami kewi me. Kakak amye deh si kango ni tak nasi sekarang ni ke ludi aku tapi deh. Akuro mewonya. ไม่มาแล้วเชื่อใจมันอีกไหมจำโยรีดอย่างแล้วนี่แต่ละลูกตัวเทมีเลยอาลองเฉยๆเนี่ยสัตว์เพี้ยนี่เฉยๆคือผมยังเลี้ยงมาเนี่ยข้าก็บอกมาพี่เป็นแม่มีรูปแล้วก็เลยสุราข้าเลยตีมาว่าแต่จำมีรูปสีน้ำเชื้อเพี้ยไม่หามอยู่ข้ามาลูกเชื่อมาเนี่ยกูแม่บ่าวสูโลจะน่าเลยกูบ่าวสูโลจะเนี่ยสุราข้าตีมาว่าตอนนี้จะเอ็งกูเนี่ยข้าเลือดเชื้อไม่ตัวเลยเลือดเชื้อไปด้วยข้าสนิมยาจะเอาเยอะกว่าจะยาริจีบัวรอมเอง ข้าเลยสารยาดีที่นิวจะบอกดูแลแข็งแกร่งไปมาละดีจริงจังมาข้าอยากสิกาจะมีพี่น้องเลี้ยงตัวเองจะส่งที่เอาไปพี่ก็มาเก่งลูกกูอยู่สามีเลยไหมไอ้ลูกมาพี่เต็งข้าก็ส่งพี่จะได้กูช้าไปตัวอีส่วนอันนี้มีตัวเวชยันพี่น้องเลี้ยงจะมาเก่าไปเอาข้าลงเงยเวนุ่นเลยแมงกะลิจะเอาก็กูรู้ใช่เอามาไปไอ้จันทร์ชีเดมาเลยลงจมาเลยคู่ข้าบ้าพี่นี่รู้เลยกูไหมบ้าพี่นี่เลยสุราโรข้ากูข้าไปตีจงนี่มาบอกโฮไม่มาเนี่ยจะไปเอาไป
ข้าพยังเล่าละกูไม่รู้ยังจริงจุดยาวอยู่สกังเกล้ามีรอมาเปล่าเลี้ยหันเนี่ยข้าบอกว่าเอ็กวาเลติโอข้าบาดาพี่บอกจูซ่าจังเกล้าบ้าอะไรสิที่คู่บ้าไปกูแม่ตัวข้าก็สกาวอันนี้ไงนะเส้นตัวนี้อะคู่ตลอดเส้นนี้เนี่ยเป็นจังด้วยนี่อะบ้าละเลี้ยหันเนี่ยกวาเล่เด็ดตัวจะข้ามาไม่ช่วยเก็บบ้าวอันนี้จะกางงี้มออาจารย์ละเอาเช่นตาเจ้าว่าเรตไต้หวันก็จะอุเรดอตาจะยาวเนี่ยละเทียมเอ็กข้าเย็บบ้าก็ กวนเลสุราชีเลยตัวตีจริงๆจะต้องกูเปลี่ยนแปลงตัวเองกวนละเฮาละข้าเอ๋บอกว่ามาพากวนเลสิเลยข้าสาจะนำเศร้าละวิจารณ์มวยเอาละเป็นแม่แม่เล่าดีพี่ลงนี่ละไปรู้อันนี้เลยข้าก็อ๋อกูแม่ข้าเอาชีบมามาเนี่ยละในเวกวนละไม่ใช่เราเทนี่เอาข้าบอกว่ามาพี่เอาไม่ส่วนกวนละดีจีเบกูแม่มีบ้านในนี้กูไม่เอาข้าบาดายที่ไหนส่วนไม่ใช่ข้าเอ๋บอกว่าข้ามาจีเนี่ยผมมาพี่เอาไปบุ ตัวบ้ามันเปลี่ยนไหนไม่เนี่ยข้าเข้าตาจะขนาดจีนไม่ได้ข้าเข้ามาดิลูกตัวเองดิลูกแข็งอยู่จะดีชีเลยไม่รู้เป็นว่ามาด้วยมาเทงเก็บบ้าลูกเรื่องการทำไม่ยากเลยฉันตาจะว่ามือจามาอีเมงกันเลยฮะมาจีนเนี่ยมาเปลี่ยนไปบ้าเลยถ้าโซ่ไม่มาเหตุการณ์อยู่ข้าก็จะเกี่ยวไปยองจีเล็กแข็งตัวเองรับใช่ไหมเนี่ยตัวมาเส้นก็ตัวเดียวไปข้าก็จะเกี่ยวทำยังไงไม่มาจะอยากพิจารณาเก็บบ้า ตัวบัวจะเช่าลงมาไม่มาเรียวไปรู้ว่ามาเทมจีเก็บบัวทำยังไงเนี่ยไม่มาเรียวเลยตัวบัวมาจ้าเกี่ยวตัวบัวจะเสียลูเลยมันยังมีอยู่ไม่มาเรียวเนี่ยเราตีมันจะเจ้าร้านเนี่ยเสียลูกเช่นนี้สิกะข้ามีมีปูชีเลยนี่อะไรก็มายาวจ้าเรื่องเนี่ยที่อยากได้ไปอ๋อเชื่อใจไปอ๋อทั้งเช่นใจไม่มาจะอยากทำยังไงเลยลูกปูเชื่อเลยตัวอยู่สายตัวมีอะไรสิตัวบัวเราตัวมันตีบ้าตัวเย่ตัวบัวรักเราตัวเนี่ยที่อยากจะได้ไม่มาเมียวก็ไม่รู้จะมาอ
ကျွန်တော်တို့ရဲ့အတ္တပဲဆိုဆိုသူ့ကိုပြုစုကျင်နာယူရမှုအဖြစ်ပေးနိုင်မယ်လို့မျှော်လင့်ခဲ့တာကြောင့်ပါတယ်နောက်တစ်ခုကတော့ယောက်သားတို့ရဲ့အတ္တပဲဆိုဆိုသူ့ကိုပြုစုကျင်နာယူရမှုအဖြစ်ပေးနိုင်မယ်လို့မျှော်လင့်ခဲ့တာကြောင့်လည်းဖြစ်ပါတယ်သူနဲ့ပခုံးချင်းရှင်မဲ့မိမမျိုးဆက်ဆက်ကြဲမိမမျိုးကိုလုံးဝမလိုချင်ခဲ့ပါဘူးဥပမာကုံသစ္စာဆိုတဲ့မိမလိုမျိုးပါအရာရာကိုထို
dan sampai terpari. Tuma acam senjami ye kamaro, tuma ye mati memi apio, tayo mogamnya nago kimi nyapio, erago kuku ni ye, nasete yazu diwadama kakao wa, menemyo piyari. Patule kakale tongliga sangburi mimati yoye apio ma, dalau be nyoca toya la. Tobi kakak, sama apio ni ro. Kakak jekeo be kongtisane maimi ni biyo. Tune kakak jama pama bata sasan siyama lu ulu ku piyo chaya no. Biyo kakak saiti nai shao lo mario le ku kumipyo na yo. Kakak bibi misongi ya bari maa toa le. Kakak amma mizo ni maa wa. Dario na le ii si ni bu siku ba kakak. Kuma, kakak maa le gubay lula kwenzo ai shi ye no. Pepe ya kao si tena ta me chen lo lo bi gira.
Biar hari ini mak kaya sedia di belakang coba dia sini esok aku mandi dah be. Hari asal biar kamu pelor lah. Kamu wah seniannya tidak lalu kan sah tua gaya lah. Aku mak kamu wah yang lain awal jadi ni yang masih dia. Biar mesti sah kaya mesti kau tu ubah. Tu ni pada malu pun mak jauh mana kau mak. Kaya tika tu ye tika teh biar nak lebi ba. Jiza, kakak sekarang ni dia cakap dia tani lagi dah. Tuh dah pihon tadi beri tiba. Dah aku mak mak yang main kau lelu, betul mak mak macam ni mau. กงตัวสาวสวยไม่มากเอ็มแต่งกูเจ้าเสียงเก่าเนี่ยนู่นเนี่ยเด็กเมื่อกี้ที่เอาเอกสารจากกูติ้งจงพยองเล่นในส่วนสี่เลยจ้าป้าเจ้ามามาหอบป้าตัวมันจีนนั่นสิเอ็งกูเนี่ยตัวนั่นละทำไมเมื่อกี้เลี้ยวป้าตัดตัดตัวสั่งไปอ๋อตัวจีจ้าตัวสีน้องเชฟยังเล่าจ้าลูกตัวอร่อยอยู่สั่งเลยตัวมากตัวกางกางยิ่งสิงคอตัวเกลี่ยอันนี้อีพี่นายมาเลยข้าตัวเสียดึงกูเกิดมันเนี่ยเมื่อตัวจำเป็นเราที่ตีเลยเมื่อไม่ส่งเงินเรียตัวนั่งส่
Di mana belau jengkar esok, mana mian ni? Tada jidoi, yangzai mula mesiu, yangzai mula mesiu. Ayo lumiu, mana kailan piye? Mana yangzai mula mesiu, yangzai mula mesiu yang mengelir berpihak dah? Nah le lah. Kakao, tu belau nawa yang piaya mula mesti bah. Tu sekarang yo kakao, ti mabiu bah, maya bah. Ejengah, tu mian ada ni gayare. Tama mahu, amnya desi, mabiang le dek kencan cete, yau ten demiu ka. Kukamaro, kencan mu pon yede, mian mian piapi ni dek lumiu ni yare. Kakao, bapa mabiu jenau kuma. Kuma lo piakai le piatana, kakao ni mesti mau. Di jauh ni, mesti sah piu le mabiu bah. Kuma lo le jauh tu mabiu bah. Tu kau kena tetap bah. Jika so kau mana semua di benda drama kau kau mesti beri mata saya senyum kau mana lagi dene kau mana kau pilih sesuatu lupa toro kakak toro semua biar kau lima, mahu ngah semua ni apa? Tadah mahu ngah ubi yang biar ngah cuma ni mana? Belum mana lepas malam ayo, kau tu salo mahu mami wa ngah yang mesti kau belum mana lepas malam ayo. Eh, mana tadi cari biar? Tapi biar mana kau agak selalu senang lagi sebab kau tiri. Di luar itu mana ibu yang ni mesti no, mana kau mian song lecah yang lima kakak. เราส่งสกาวตัวบาดเจ็บเพียวเท่าตอนเลยสัวตัวกูแรงดังมาตีไหลบ้างข้าก็เอาเชื้อโรคส่งโชว์มาขนาดนั้นแท้ตัวมองนี่เรามีมาจะยังเพียวสกาวตัวมากูปูสุยน่าละข้าก็อาจจะสีน่าลีเบปาดละตัวตาเป็นไม่ยี่ยาบ้างข้าก็ตัวสกาวแค่สิ่งที่จะสุดสั่งเงี้ยจีพี่อ๋อบ้ามาเพียวเบลเลยเท่าตัวเกเรตัวเลยสีเทมาไม่จีเนจะบ้างมีอาสวันเนจยินดีเกเรข้าก็เลยตัวไม่จีเนบ้างทุกที่ กงตุสานสุริไม่มากรอกระบาบมาไม่เจนส่งเสียงในอาเทียมมาเพื่อใดที่ไม่มาเนี่ยจริงๆเป็นส่งสีพี่เรียนเอาไปมั้งตัวยี่อารมณ์จะมุ่งเรื่องจะคู่ไปจะคู่สาดเจงเกียร์เพื่อไปไม่ตุสานเนี่ยจริงๆเรื่องเอเทียมมาข้าก็ยาวตัวรอไม่ตุสานก็จุดเด่นยาวในนี้เลยข้าก็จะสีบัวสีละจะมาเวลเล่นพี่เลยแค่ละละก็มีอยู่ในกูไม่ตุสานก็ชอบมาจะตีสีพี่รอกูกูยงจีสีชามุพี่สีเอ็ดเดินเดินในเทียนนี้ไม่ตุสานยาวนี่อะไร โอ้สอนี่เนาะข้าน้ำเจ้ามาละมาเจ้าว่าโอ้ตัวสังอาเนี่ยเราสอนเท่าไรข้าลาลูเชนเต็มยี่อังสูบอยู่เลยมาตุสานเอาไอ้ไรข้าอ่านอะไรด่ามานาวันนี้ที่นี่ทูฟออฟเลยข้าใจเดียร์นี่อะไรตัวเกตเต้ข้าก็มาตุสานเอ้เจ้าพยองตานาลาเรนครูซาจิโกงิมอจิชูบิโอมาตุสานรู้ยังจะว่าพี่สมุฮาเลยกูแม่รู้เท่าไม่ตายยังดังชอบมาไม่เทมุสุรากุเซนซามิเย ตอนนี้มีอาจารย์มาตุสามาแม่มาหน้าจะสามารถชี้บอกมีอาบ้างข้าเว้นทางไปเรียกข้ามาตุสาก้าวมาถวายใจอีสิ่งมุ่ยเพียงนี้เรียกการีมาตุเชนแตงก้าแค่ตัวเพียงเรื่องนี้มาตุสาก้าเลยท่าละอ๋อมาเข้าป่าวตาลิลิกาลีที่นี่สันดิสุรยงไปเจ้าเจ้าลิลิกาวสวยละล่ะตุกาชิวาเลยมาตุสาเอกาลีอะไรเชื่อสิ่งนี้เนาะอะไรกาล่ะกูไม่แน่ใจมีอ่ะแกข้าไปตามอะไรบ้านสามเลยโอ้มาตุสาใจด่าสาบ้าข้าจุ้ยจริงหรือเปล่า อากูรู้น้องสิรอมาซาดิอุคายเพรฟเฟอร์ซาเกบิดาสโรลีชอบเป็นพิมาเวซามล่ะโอเคอะไรก็เนี่ยไอ้หน้ามารอข้าเนี่ยมาตุสานะทบิโอทบาเวชอบเป็นทว่าใจข้าเวเรอุซาดรอมยังก้ามาตุสานวีพีเอลาบกีจีเบพเชติอะไรก็เป็นสิริกาเลยลาบ้าเซมจาริตสายนี้จีเบข้าอยากจะตั้งแต่กูมาที่ลูลูเล็บเจ้าเชมุมโยจะข้ามาไม่ยาวบ่าวอ่ะเป็นทว่าตาโกรายสิ่งจังสิเวทรอยารามโยจะข้ามาไม่ชีวุเกบ้าง มาตุสานข้าอยากมาลีดยาวลุจนาเร่ข้าจะดอลลี่หัวสีเชนตายาเร่ข้าตัวลี่หัวสีเชนตายาเร่ตัวตายยิ่งชาเล่มาโฮในบ้านมีอาสวะเคมีลาเกียร์ตุเล่มาโฮเฟเน่ข้าลุอันยาที่ยากมาลีดยาอุปมาเมตุสานะลีน่าทาวิโอเช็คเกลี่ยข้ามารอข้าก็พอมาพิจารณาเอาเมจินุยาเร่ปีโอข้าเย็นนั่งตาเข็นซาจะดีกว่า
ဖွင့်ပြလိုပါရယ်ရှင်နေမှာမြို့တိတ်ထားရတာကြာလာပြီဖြစ်တဲ့ခန်းစားချက်တွေရဒီနေ့ဒီချိန်မှာမှဖွင့်မပြရရင်ခဏနေမှာမဟုတ်တော့ပါမသစ္စာခရရဲ့တယောက်သေးသောခင်မင်အာကိုဖွင့်ရဖြစ်ပါရယ်ကြာလေကြာလေမသစ္စာရဲ့စည်ရင်ဘလောက်ဖြူစင်မြင်မာလေးဆိုတာကိုခါတိမြင်လာရလေဖြစ်ပါရယ် ခါရိုးဝယ်တဲ့ထုတ်ပိုးလေးပြေရှင်လာချိန်မှာပိုက်ထရရလေတကူကြီးစားလောင်လာပြီဖြစ်တယ်။မသစ္စာသူ့ရဲ့ဆွစ်နိုင်လေးကိုမြှောက်ကြည့်ရင်းနဲ့ဟဲတနားရီတော်ထိုးရမယ်တော့ကြည်စမ်းအဲ့ဒါကြောင့်မို့ဖိုက်စာပါတယ်မတ်တာမင်းကလေးတွေကဈေးဝယ်လိုက်လို့ရှင်ထမင်းမင်းဟင်းမီးတဲ့ကဲခက်ဘယ်မှာစားမလဲလန့်ရွှဲစားရတော့မှာပဲမသစ္စာကြိုက်တဲ့နေရာမှာသာစားပါခကြွေးမှာနော်ကြွေးပါရှင်ကြွ
ตัวเองเนี่ยสาธารณสังเลียอีจันติสิเดสาธารณสังเลียพี่เดที่ต่างกันเนี่ยมามูอีสิสิสกับพี่เอเนี่ยสาธารณในเนี่ยมันจะสาบเห็นเวรีกูมาอยู่เนี่ยข้าด้วยอีพ่อปีเดข้าเองสิกูอีพังกูจุ่มปูเนี่ยเนี่ยชอบตักเชื่อมอนี่มันจุดดีเอมันจะสาข้าบอกจะสาธารณสังปูพี่เอเช่นนี้ช่วยปุ๋ยลาวารีข้าอีกว่ากูมองเนี่ยมันจะสามารถช่วยตัวเองเนาะได้เชื่อมาไหมเนาะหืมภาษาอังกฤษ ไซน์หน้าบ่แม้แต่สาวเล็กยังช่วยสิ่งที่บ่ได้เลยยังเก่าเนี่ยจริงๆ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 
อ่าข้ามาดูจะเบาข้าไม่ได้เอาสาวไปเปล่าๆเลยแม้แต่สาวก็เปลี่ยนมาพี่ไปพิมพ์ซ่าๆเนี่ยจะไม่ลงนี่เลยพี่ออกมาทุ่มมาตาเบสิงเข้าดิลูกไปเช่นปีไหนมาเลยเชื่อว่าจะเป็นมาจะยืดเทียร์ออฟลีมาเป็นเนี่ยเป็นเล็บนี่มาบอกใครอืมทุ่มตาไม่เนี่ยข้ามาโอ้เฮ้ทุ่มเปล่าหูปุ๊กมาหูปุ๋นอ่ะข้าเนี่ยอ่ะเส้นมันฟิลินอะไรลูกไม่ได้ แต่สายเมโกะข้าให้เชิงกุ้งตัดเด็ดเจมันเลยเดย์อะไรข้ามาเวข้าก็ตุ้มยานาวพี่คะเนี่ยพี่เมียเนยจะเนี่ยยังดูเกี่ยวกับตุ้ยโชว์บอลว่าก็เช่นใจพามาเป็นเพียงเลยเป็นเนยตัวก็แค่สเปนเนยเช่นตันนี่ตุ้มยานาก็ฉันเลือกตัวสี่เนยโยเชนสวาจิกังสันเยบังก็ไม่รู้ลมยานาเนยกงเชนิตะก็เว้ามาจอมันนี่เป็นเนยปกติผิวเนยตามมันปงสันลีเนี่ยพี่บารีตัวปงสันลีอ่ะยานาเนยจะน่าจะมันติดตาสิเลย ตัวเขาคู่ที่ไม่ดีอยู่สุดที่อะไรจ้ะข้ายังไม่มาเลยตัวลูกเวกันซาจะได้เพียงเท่านี้ตัวเล็กข้าลูกเวนี่มาละกุยข้าลูกเวจันตานี่มาละข้ากูว่าเอ็มจันเต็มเพียงยันละรับฟงนั่นเป็นจังมติเอพีตัวเขาเป็นลูกเทนตัวมันเลยมติบ้าเฮ้เอาตัวไม่ตัววิละฟีอาร์ชิมิชิมติอยู่แต่ข้าเรื่องง่ายจ้าตัวเราละเบ้เช่โอ้โหมาหูเปล่าไม่ได้ใส่ข้ามาเลยชุดไม่ใช่เปล่า ดูอะไรชุดตัวลงมาเปลี่ยวเบาฟีชีก็ลามีอะไรวะฟีอาร์เราไปดูมาสูตรจงเกียร์มาวะข้าก็เอ๊ะชุดตัวลงลงลามาชีก็เจ้าแต่มีตัวแขนซ้ายจะลีบหายยาเราชีก็ไหนนะเบ้เข้าใจมั้ยล่ะมันจะสาก็ชุดสวยเปลี่ยวเปลี่ยวมีสัมมีอะไรกูข้าก็เชื่อยังสาวกังงอยเนี่ยมันจะสาเลยเนาะทายเล่กงตีนี่เราอะเบ้จะเล่าตีนี่อะมันจะสามารถเชื่อไม่ใช่สุดว่าข้าไม่ยอมมาใส่หุ่นเลยก็เอ๊ะท่าซาดูรีบอ่ะตัวมีอะไรจงน่าสงนารีทุกท่านเนี่
ข้าเป็นเวชีดงอาบะตัวเองเชื่อมีลาเลยข้าสีตัวลูกชิ้นและพี่ชายนี่ทันจิตใจเด็ดนี่ยังนอนไม่หอบูแต่นี่คนนี้มาเวลาละ ตู้จี้อะไรก็มีแต่คู่กับวันนั้นจะดูว่าเลยข้ารู้ว่ามีลงเจนยินดีอะไรจะว่าบีใช่ไหมไม่ต้องใส่ข้ารู้เพียงไอ้เราเป้ไอ้สิมาเป้เพียงยกับเสียใจเสียงใจอะไรเลยข้าเลยปรีดีว่ามีเต้าเหล่านี้ในเว้ตัวก็อยู่มาท่าไหนอารมณ์แต่ข้าจะกล้าจะรอเลยตู้เย็นจะน่าจะเต็มยังลงนิ้วเช่นตอนนั้นมีเลยจะเกิดเรื่องเส้นใจอะไรข้าในตรงนี้ว่ามันใส่มาอุลีข้าประกาศแต่เพื่อแต่อยู่ในตรงนี้มีพี่นี่แกล้วมันตีเบาเพื่อสาบยอมมาเกลียดตู้เปล
Kha, sama pion ini nabe, tani tewin tayari. Tuh nabe terlayan, bama mahu tali yadang, kau seni ang pensan nizan sih. Ili, kha adua do tipu yang asa seni tershaw kensa kira rabe pide.
ခရဲဘဝဝေကုတုကံဝါချက်တဲ့သူတွေနဲ့နှီးစပ်ဆောင်စည်းခွင့်ကံပါမလာဘူးလို့ထင်မှန်ရလာအောင်ချစ်ခင်ရသူတွေစနာဆွဲလိုက်ရတဲ့သူတွေနဲ့ဝေလွန်ပါတယ်ထူးထူးခြားခြားခင်မင်းနဲ့အာကိုရရတဲ့မသက်စာနဲ့တောင်ဘယ်နေ့ထိပဲကံပါအောင်မယ်မသိပါကိုမန်ကမသက်စာကိုစုံလင်းကြည့်မရတာကြောက်တာပဲလာခွဲခြားမရအောင်ခါတီလွန်စွာရှိနေပါတယ် မသက်ဆောင်ကခါရဲ့ခန်းစားချက်တွေကိုနားလဲစွာနဲ့ခါရဲ့လက်လေးတွေကိုလာရောက်ဖြင်းနေနဲ့ဆော်ရီခါခါအတွက်အတိတ်ကိုအောင်းမေ့ကြည့်ခွဲကြဖြစ်သွားခဲ့ရတဲ့ဆိုရင်တို့တောင်းပန်ပါတယ်ရပါတယ်မသက်ဆောင်ရဲ့ခါပါမှမဖြစ်ပါဘူးဂုံကထမင်းဆက်လက်စားနေရင်ကနေခါရဲ့မျက်နှာကိုတစင်းစင်းကြည့်ပြီးတော့ခါနဲ့သူနေရာတခါမှစကားမပြောဘူးဟုတ်လားဟုတ်တယ်မသက်ဆောင်ဒါပေမဲ့ခါတို့အလိုလိုရ
Oh, kah, macam mana phone beli ni doa boh? Tu kah ne, buat macam mana? Tu aku kah phone number ku lantang dia. Kah ku wanya na wa, ku kain tarian number ku ku bawa dalam tiu le. Tu aku kah belu temple macam tiu. Tu kah tu kuku yang jimat lo we. Tu kiri bari yau dia cuit doa lo. Kah le ku mana orang beli ni layar ni bari macam pin ni mula. Kah le show dui ni mula wa macam sahye. Tu lari je ni kah ini mama masih doa. กงอ่ะข้าเหยื่อสกาวรีโก้ซูซูซูใจน่าช่างปีเอกามาโร่จะส่งตัวคู่ด้วยมีตัวเห็นเลยและคะแนนพิองปีโร่ทุกทีข้าเหยื่อกางเลนเนี่ยไม่ข้าดีละไม่ติวไปพิลูเลยจะจอร์นี่จะเด็ดเพื่อปานสิลูสุดทางปียามาเว่แต่ส่วนข้าตู้เย็นเนี่ยไม่เอาจะช้าปามาอุ้มติยาบ่เข้าละข้าก็ได้ใช้สวากางยิ่งเปล่าโอ้กงอ่ะแต่บ่จ้าตัวลูกจังยิ่งเนี่ยลูกยิ่งเนาะไม่มีมาบ่เนาะไม่ติสาเลยข้าเอาล้านน้องนี่เปล่ามีข้าอยู่มาลีสูบอยู่เทนตีน
ခါကအခုမှမျက်လုံးတွေဝိုင်းသွားရပြီးတော့ထိတ်ထိတ်အပြပြနေရှင်မသိစာဘာလို့မလို့လဲဟိုခါခါအတွက်နဲ့ဘာမှရှောင်းမလို့ပါနဲ့မဖြစ်နိုင်ပါဘူးမသိစာရဲ့ စိတ်ချပါခက်ခက်တိတ်ခါမကြစီရအောင်အတူတူပြောပြရရင်တို့မှလည်းခါလိုပဲယနေ့ချက်ခင်ရတဲ့မောင်ငယ်တူရှိတယ်ခါရဲ့အဖြစ်နဲ့တော်တော်လေးကိုနီးကပ်တိုက်ဆိုင်နေရဲ့အဲ့ဒါသူ့ရဲ့ကောင်မလေးကခါများဖြစ်နေမလားခါနဲ့တယောက်တော့သူကလည်းသူများဖြစ်နေမလားလို့ဒုတိကျင်တယ်တကယ်လို့ဖြစ်ခဲ့တယ်ဆိုရင်လည်းအတိုင်းထက်လုံပေါ့မဟုတ်ရင်လည်းအရှုံးမရှိပါဘူးတို့ရဲ့မွေးစားမောင်ငယ်နဲ့ညီမငယ
ကြည့်ချက်ပြီးတော့လှုပ်ရှားလိမ့်မယ်တို့ဝင်မပါပါဘူးဟုတ်မဟုတ်ဆိုတာတော့တို့ခွဲခြားသိပါတယ်ဟုတ်ပြီလားမက်သစ်စာကအေးစေးတက်ကြွနေသလားခါတော့ခြေပြားလက်ပြားရေးအေးဆက်ပြီးတော့ဖျားချင်းတယ်လို့လည်းပဲဖြစ်လာတယ်ဖျားဖျားမက်သစ်စာရဲ့မွေးစားမောင်လေးဆိုပါလားခါရဲ့ဖြစ်ပျက်တည်နေလေအင်မတန်နီးကက်တိုက်ဆိုင်တော်သူတဲ့ခါအတွက်ကန်တရာဟာအဲ့ဒီလောက်မျက်နှာသာပေးနိုင်ပါမလားတကယ်လို့သူ
ဒီကနေ့ကျွန်တော်တို့ရဲ့ဖုန်းပြောင်းပေးတဲ့အချိန်ကတော့ခက်အေးပဲလက်ကင်ဖုန်းဖွင့်ပြီးတော့စကားစတင်ပြောနေပါတယ်။တိဟလား။အေးငါပါ။မင်းအခုဘယ်မှာလဲ။အားလား။အေးအားအားမအားအားလိုက်ကွာ။မင်းအခုအဲ့ရက်စတန့်ကိုလာခဲ့တိလား။ငါပြောတဲ့ရက်စတန့်မင်းသိရမလား။အခုအဲ့ရက်ကိုလာခဲ့ကွာ။ မသက်စာကဖုန်းကိုပြန်ပေးလိုက်ပြီးတော့ဝေတာကိုခေါ်ပြီးထမင်းဟင်းနေတင်ခိုင်းလိုက်တယ်။ပြီးတော့လူတစ်ယောက်လာမေးလို့ရှင်ဒီကိုပို့ပေးဖို့အမှားကြားလိုက်သေးတယ်။ပြီးတော့မှအခောက်ကြည့်လာရင်းနဲ့တကယ်လို့တိဟတာခရဲ့သူဖြစ်ခဲ့မယ်ဆိုလို့ရှင်ခါပါလို့မလဲ။ခါမတွေးတဲ့တော့ပါဦးမသက်စာရဲ့အချိန်တွေကရုတ်တရက်ကြီးပြောင်းလဲသွားမယ်ဆိုရင်ခါပါလို့ရမှန်သိမှာမဟုတ်ဘူး။ရုတ်တရက်ကြီးမပ
jali bab eh, tuah amil lo jui ni ali, amil dekut dah dekut bo, do dua ibu bawa, do satu ibu bawa, tapi biar respect sih, jual sih, jono ne, ye cina sih, lili ye le sih robo, do dua ini ro, lo sih ne wenan suram yute, mida sulu kopi ni ya, tu ne betul lain ro, tu kangkang keran di pinai ne, pungsan sih ali, kane mesh pi jali. Mati saga, saya membeli orang sekarang yang tua ni. Kalau soalnya mati saga beli tua ni sekarang itu, pilihan lain terjami ye kama. Nyalau ni malay tu ye punya itu pilihan lain yang awam ni. Tu pengsan galai mati saga beli dulu, mumo ye dah lima pengsan lima babi. Tu ni apa ni malang? Jadi kau lagi babi. Jika lo tu dah okay, balu malay. Balu pengsan yang ni sangat jauh malay. Sare itu ni kah, kau pilih ni sebiji. Apa macam jauh pilih dulu? Kau jadi malo, wong lain sebiji balang suni ni.
เมื่อสังกัดเข้าไปเมื่อเรียนตัวเองได้เมื่อสังกัดถ้าจะเลี้ยงยามาทุ่มทุนที่ไหนน่าเวลุจะมีนิรมาเวปาวาบกูเมมูทาร์เมื่อสายนักแค่นี้ก็เล่าชาตัวเราตีเด็ดจวนเราจะย้อนเวลาไปสู่ว่าข้าเลือกตัวที่ไหนไปข้าเองเขาเนี่ยปูรูเป็นงงกันตัวไปหรอหมอรูเป็นมันจีเย็บเนี่ยข้าเองเนี่ยคงเหนียวไปตีลาตีอ่ะใช่ ตัวข้าเป็นนามจารจามาเว้นไทยนาเลข้าตีเลยทำไมข้ามมันจีเย็บได้บ้างตัวเลข้ามีนิฮันมาจูบ้างเวลาร้องเรียกข้าน่าจะไปทาราโมตีชาจีเกมเป็นปองเล่มาปอบ้างเมื่อสาวตาพยองพยานุสเซอายองทับีโอเมื่อกลิ่นเดียวไทยนี่เดือดแต่แมงกาเชงกาเวชูซารีป้าเล่มามาช่วยมันลูกคนละตัวสกาพยองเรียกทีเล่ข้ามันตีดีบ้างตัวแตงโกจะขาดจับบูทาราก้าดันเสตันลูดันนี่เนี่ยโมข้ามันมีเสียเล่ไม่ใช่บ้าง อารุสาบิโลวายดังเต็งไคลปีฮอบยาแต่สมมติถ้าเข้าไปเจอดาวไม่เอาถ้าจุยมาเวดีวายจะกาจมหกุโนฮอริยาคักจุยดาติฮายะแต่ไงไม่สวยมาเลยคักฮาร์เอคักตัวติฮาร์เอเมื่อสายสักก้าเข้ามอจิโรลุอัชเชปิยาเนมัชชาบังตัวเลใจไม่เสียบิโรรามุเข้าจิลามิโรมาเอเมมาคาเลตัวมันเลยไม่ตื่นเวจิไลลีเออริคัยมาเวเข้าพยองพยาลายตัวพยองนี้ แต่ว่าจะเป็นเช่นเดียวกันงี้ถ้าจังตาพี่นี่อันนี้ดูเบสสามแต่เป้าพมลาเทียร์ให้ใครเชื่อเงาเลยนั่นเราไม่คงรอดหรอกแต่ชูยันตัวเกเรจะเกี่ยวเบตัวใครเชื่อเงาตัวพี่นี่เกเรตัวยี่จีริฮะสักการบ่ายจะมาบูจะมีสิบยองเลยบีโร่ตัวมีนาบอมาเอ็งโอเจไม่ยอมจีนันเจวันตาเจนเบียวเชื่อเงาพงพี่ไม่ยาสวาท่าจะตัวเงียชีเร่โอ้ปัจจุบันเลยใครเนี่ยนามาเลยที่ได้ไม่ใช่มาเลยบ้าง คารุเนียก้าดีเดคาร์โรจะยาวกว่าเนื้อสีเอากาจะยาวเพียงมาสูงเรียนละมันไม่ตรงเมย์ไม่ต้องมาแค่แสดงงี้มองจีนิจาระก้าจะยาวเมียนาจะยาวนิเวนตัวมันลาเป็นไม่ยาเลยจะพี่พี่พยองยี่ตั้งอะไรตัวนักแค่นี้ตัวมาตัวเสดมาเสียไม่ใช่บุลุกข้าวเวนแค่นี้เดี๋ยวบ้างข้าเองแม่แม่เนี่ยละจะเกี่ยวไปข้าเองแม่ชะตุเน่ข้าพยองเลยส่งจีกุนชาวิเลย ยังยังมามาในเรื่องมันจะสาวข้าเล่นจีนี่เองค่ะมามันจะใส่เมลอนี่ก็ตัวตีตัวบีสุดเลยได้ไปเนี่ยสกายเรียนพยองนี่เองมันจะใส่เมลอนี่เรื่องมาข้ารู้เนื้ออุศรลงด้วยวันตายดีจีนุยดีพี่ว่าเทียนเลียชีดีนักแข่งพิจารณาเรื่องก็ยังจงใจเลียชีไปอ๋อตัวบาลมันเลยสุดแล้วก็พยองยี่เล่นเนี่ยสาวจีนี่เองข้ารู้เนี่ยอยู่วิ่งเอาล่ะใช้ยนต์สิ่งนี้เจ้าข้าวตาแต่งงชาลัยดี ข้าเองยังไม่มารอจีนูเจเน่ไล่พยาเชียงคงเนี่ยแข่งซาจะดีอ่ะจะมีสิ่งเล็บเป็นสิ่งเลี้ยงชีเร่ตัวที่จะงงงงเนี่ยไม่ได้สาวคุมาแลนจีบีอ่ะมามาโฮโฮมามาพี่เราเนี่ยข้าสวดตัวละเฮ้ยไปพี่รู้เลยน้องสาวเราเนี่ยไปพี่จะบอกตัวเมียนามาสอนาจุยเกียร์เรื่องวันตายดีเอซังจะมีตัวไอ้ชีเด็กพี่ตัวเราข้าตีจ้าสวดจีไรยารีข้าตีเราบอก ตัวเมียเราในเรื่องมาข้าบอกสิมาเก่าเนี่ยตัวนี้เทียนในเรื่องสวากูตัวเมื่อที่สามสี่อันนี้ข้าจะเอาเนื้อตีทาร์เรชมาเลยอากูจะมารอตัวหาเจ้าบุญในเรื่องกิจนัดตะเพื่อเก่ามาเลยอ่ะข้าแม่ตีตัวราชมาเลยแต่เจ้าตัวเมียวันนี้ก็ทุยซากาลูเจ้าป้ามันในรอบ้างข้าก็จะเช่นสุดลูกเวกูพี่กูวันนี้น่าจะตัวยาเป็นเองข้าบอกว่าสุราวะเพราะมาที่ว่าสิเช่นตายาเรื่องสวามีชีวิตเนี่ยอันนี้จะสิล้วนเส้นสงตายาราจีเว ข้ามยี่เรื่อยเชื่อว่าโน้ตสี่นี้จะมาไว้ตัวข้าเอาพยองพยาลาบีรอกางยิ่งเอาสลายตัวสากาเทศัยเนาะนั่งเงียดีนิ่งตัวบงปอบารีข้าจะโน้ตตีฮาบะข้าเองเนี่ยไม่เอาจับบุญยาเราจับบารีมามาข้าเอาตัวตัวลิขิตมาเลยข้าแกงเอามาเลยมามาตัวยงตัวยงเสียงพี่เขยเลยโอเคข้าเลยบ้าจังมันติวมันจะสาวข้าเอามาอย่างที่ยาวรู้จะทำมีเลยตัวข้าเอาเย็นนี้นี่จะเรียบพยองพยาลาบีรอก ฉันเอาเลยมาลูกไว้เข้มในมาเลยกูยืนไปลุยเล็กดาวมาถ้าเธอมาแม่เนี่ยข้าก็ไปอุตส่าห์เลยการีมาเลยทุบบุหรี่พี่ไปชอบเป็นชั่วจ้าละเอลี่ข้าจะไว้ชั่วเช่นนี้สูบไปจ้าละจะนายทุ่มมาไปเพื่ออุดรเลยถ้าเราไปที่อันตรีไปลุยที่อาจจะไม่ทราบไปละไม่ทราบดีมาทราบดีฉันเอาทราบไปว่าวีตัวแม่ที่สาวเราจะต้องลิซาบงบ่อยสกับพี่ร่าแฮมเป็นมุยากะยูจูเลียชีเลย ตัวสก้าสับยอดยามชีรอดลูกน้องสี่ตัวเป็นเองตัวจีอาระเข้าไม่เนี่ยจะเนี่ยสี่เด็กพี่นี่แค่จุเร่เมื่อสาวอาณาเรียเจ้ามันไม่เห็นตัวลูกจนส่งตัวส่งพี่นี่อาโกเลยเมื่อสาวก็ทบปั๊บตัวแห่งนี้ตีฮะเข้มยังบาปยองนู่นเลยมามาไม่ได้คุกคุกพี่ว่าจะเนี่ยปมไหมโฮมันมาเข้าเปล่าแล้วมันนี่วันไหนกว่าไม่เอาจะใช้จีไรตาเนี่ยไม่พาพี่นี่สร้างงานตีบิดาวะข้าเข้าไม่ตีบุละโฮ ตัวยาวที่เอเจนไอตัวตลบเช็ดตัวเลยน่ารอข้ากำยันเอาไม่ยัดเย่จีไรเนี่ยฉันเอามาเมาพี่พี่บุเรียจะยาวกะข้าก็
kawe mala. Tua kau tanya ni, tu kau ni ni kaya macam apa? Macam saga kau mesti dapat macam jalan ni. Siapa siapa le tihai? Jangan yang aku soi dia kerana mesti beli macam lo. Mesti ada yang ke beli mac. Hani mac hani besu. Ha, mama siapa beli? Jadi cawe. Tua aku mac beli ada lepik tua beli. Uya payah pih tua ni, sele sele tua banyak ni. Macam saga ni ada nasi beli. Bukan tu pih ni ye, cina jiu. Pihon siapa pih? Aku tak main pih le pih lain ni. Tu pih pih ni bungo. Macam saga tu baca dalam si mohon ni. Ba aku mac jauh beli le. Mereka, sahro doa mabili pali ne, memang pihoge ulah pih. Kakak suah tu main ceno mati ke luar mama ya. Kenjaya ceno udah lau tapo kau ni melu mati miu le. Kak tu pih ma cina pih wen doa ya le. Mesti sah tu doa tama pali ni sang tu ye ne. Kek kakak itu tapo bau do. Tu kakak uji pih soal ni ya cabi le. Kak pih doa lo tu ma semua lo pih ni ya lah. Sana lay bago eh. เมื่อสักครั้งใครเห็นสาจะได้กลัวล้มว่าเทนเต็งพงบีบีทาร์ยาวจ้าลีพี่เจตัวเบกัวก็เลยกะกงพื้นชาปีนี้เมื่อสักครั้งตอนนี้แล้วก็เอ็มจันตีตาลาบาบีโอเชียงคงสิลูชาวกังเน่ผมย้อนเล่นเมื่อเมื่อสมฤทธิ์จำยนต์เน่แผ่นดีกาตัวว่าเขาว่าอันนี้ว่าแค่สีบุกังโซนแรงจังปีตัวไหนเน่ตัวลู่ยาชินีก็เลยตบเบาสวนเน่ใครเชื่อมาเนี่ยตาเทนตาพี่ตัวอังเลยส่วนสังตัวเน่ตัวลู่ตาสู้เขาใจบีบคู่จีอยู่เน่ปีตัวเม่ปงเม่ ดาวเมื่อสักครั้งกำลังตบเบาตัวไปแล้วลูกจะเน้นแรงจังบอกกูลาบ้าตีแต่สวนสวยเต็มตัวไหนเนี่ยกูแม่เจ้าอะไรเนี่ยข้าเมื่อสักครั้งมีอะไรเนี่ยจะช้าสิเบ็ดเจ๊จะเกี่ยวเมื่อสักครั้งกูทำเองกูสามปีแล้วตัวมีอาจจะสามยี่ปีนี่แต่แม่ไม่มาเมียวมาท้าไหนเนี่ยสิเดไปเช่นตาเพื่อเจ๊กูรอตัวต้นสูตรวิหารมาชีดเอาไปเนี่ยข้าเอาเปลี่ยนจีลาไปแล้วจะนอนลานี่จ้าเจ้าตัวละแม่เลี้ยงน่ารักตัวนี้ยังรู้เลยอะไรอย่างเงี้ยยัง
no ema line in a jangli. Kaya ema cut out tesoro, and he do a socorao. Pepe masongi rea cow de tama doke rao jow. Ka eri ema line in a raba. Dua, nale the low countess and yin line in eh. Only, make lady out tesoro and eat them are. Tanole, mimi and zio, erina, kakati mammy, ro uluwe biora. Oh, the two jarole, in on tatara lulu jojare. ตังเงินเสียงเลยจนเอาแมนลี่มาชิลงเรียเต็มหมดแต่ตัวเราสโลแต่ที่เราลงมาเลยลูกไม่ยอมพี่นี่อ่ะบอกข้าวอีน้องชอบไปบุกไปรู้สิจะน้าบ้าคู่ที่เราทำยาวตีบ้าใครจะการีก็ไปเอ็ดไปบลูรีแต่ยังแมนข้ามาตีเราบ้าตัวเนี้ยเปลี่ยนส่งตัวยาจริงก็ได้แกงกางจะเล่าส่งตะคุลุไม่อยู่ยอมไหมข้ารู้หน้าอู่นู้นสิตัวเปลี่ยนเอกามาโรที่จะข้ามาเทศสังก์ไปติงไล่เห็นเองข้าเลยน้าจริงอ่ะบอกตัวจ้าอีน้องเลยกวนปูนิ่มไหมฟงนับเป็นเลยเ
ข้าเป็นกับเมียสิเมฮอบีล่ะก็เลยซีอู อะไรสักอย่างข้าเอ็มเดนซีเนตตัวเกียร์ชีสับโปเลอาริมยาอีจารีเต้มาที่สาข้าจะจอดพยายามไปเรื่องอากูยามาที่อยากเข้าอยากจันทร์พยาบาลเลยในอุซลงก็พยายามส่งด้วยจับบุพยายามเร่งเสียทัดมือชีจารีตัวมูอเมริกาอุซงซีตัวจารีตีฮันเอกข้ารู้จักกงอาเวียนยาวันตันจินุยารีตัวนู้นก็เทนทาร์ทักกูที่อยากออกมาที่อยากนี่จะไปเรื่องทำไมจารีแต่ใจนี้ตัวนู้นก็จีบีร์กงอาโรเมชันชามีเลยแล้วก็มาพยายามเร่ง แต่จะเอาตัวนู้นก็จีบีร์กงอาโรเมชันชามีเลยแล้วก็มาพยายามเร่งเสียดังเสียดชีเมโซเอโนทันนี้รอที่ว่าลาจะเดือดรู้ตัวนู้นอุลีรีเย่นักกูเสียงแข็งก้าอ่างเงยจะเดือดรีพยายามดีเย่เข้ามาโรกงอาอาไปบอกทำไมพยายามดีเลยที่ฮะก้ามูแมนสเรลูเน่นายเชมเปียร์เสียดอาชอสกันสุลายโนที่ฮะไม่อยากจะมาเอาด่านจังเนียเว้ไม่อยากเอาเรื่องแม่เอียแม่เล่มหอบูเชนี่แม่เล่มหอบู มูแมนลูลามาเชนตาบีเม่ข้าเข้าเจ้าหน้าที่ไหนท่านไหนนะเว้พี่ว่าข้าดาริโอแม่มอนี่ไม่เคยมีเรื่องมาหอบูตัวดาริโอแม่นี่ไม่สนุกเช่นไม่แน่ตัวเนี่ยที่เราส่งซีซีอาเจ้าหน้ามาเชียวมาหัวก้าวการิโอชอบดีพี่ว่าเสียดดีเหนียวเนี่ยจำเนี่ยงาชิมาอ่างเงินอะไรอาจารย์ลาลูกยามเนี่ยไอ้ลูกอาชอราเทมองหน้ามิวมาเชียวอาชอรารำหอบบ่าวมาอย่าจะน้องไฟยามาตามแม่ยามยามมาหอบจ้ากูมูแมนสุราจะเล่าเนี่ยเมจิเอลูปองอะไรพี่ยังไงจ้าม
ตัวบ้าตาไปแบบเช่นนี้เช่นนี้บ้ากว่าไม่กี่ยุคเสียสิ่งมันลงตัวมางูยาเรียบร้อยป้ามันฉันตาไม่เชื่อข้าก็จะหนุ่ยช่วยมูเล็บไปไหนน้ำหอบข้าก็เอาตัวใส่ใจจะเชื่อเลยยามเอ๋ยช่วยมาเห็นจะช่วยมาเราเนี่ยท้าเจนจ้าเราไม่อยากด้วยจังไปหรอกข้าบอกว่าลิฉันตาบ้าสิ่งรอกว่าไปยังไงตัวมันลงเนาะข้าไม่แน่ใจเรื่องไม่ใจเรื่องตัวเอริบวายเดียวลุ่มยาวเช่นนี้แต่ส่วนน้อยฉันว่าแกที่ยามาบ่ กูฮะจะเชื่อแม่เนี่ยชอบพี่อ่างตัวเรตีหางูเนี่ยสั่งเลี้ยงทุเรียนเนี่ยตามยูโรจะเจ๊ตอนนี้แม่เนี่ยข้าเนี่ยตีเล่นเชิดตัวใจละอืมอารมณ์เปลี่ยนเลยยาวไปตัวเนี่ยจะนอนเนี่ยเปลี่ยวเสียมาลูกเอาหน้าเลยมือชีวิตเอาไว้ไม่จะนอนเข้าเลือดเชิญเลยไหมเฮ้อารมณ์เปลี่ยวมาเลยไปเลยงาเปลี่ยวไปเอามาละมามันเปลี่ยวไปเอาว่าจะนอนเปลี่ยวไปเอาว่าจะนอนไปรู้เราเลือดเชิญกำมือเลยสั่นๆเนี่ยข้าก็รอตัวมันนับเสียแม
Kongpin kakaya tati go tabo cha toa yaari. Kakao di lao taong tati shi me, yin sa nan zuen shi me matin ha ge u. Da za mo luri ya pyo cha ra. A chene peta la yin luri ya yin yin la de cha re, tati shi de la cha cha re. Kakao lo ya ya ma nye re shong pi chen ni de de, a nge te le ni de de mingali ma taong. Di lo miu ya ya o yin sa nan ne tati de wen la ge re suye no. Kong su re me ma o. Paya zang le mati ba, er ikai da ma kong ha. Mo man su re lu ye miyan ago, pya ka ne pye miyong la mi re. Mana diari neta di sao tare tu nalong taha kaya zikari o jayano pipi ka na jano me. Eri ka ma tu gong siyo le mlui matui shao laro me sura gong jo di liye shi ni le. Di jare di ha, mo man sure lu nga siyo shao gu shao la le me. Tu ne nga zama pieta nae le po biyo ji la le me. Gong ten tara mlui ma zao nao tani ma be gong di guen ya ge re. Mo man sure lu ga ama di ge ube gong tao shao la ge re. ตุ้มเนี่ยนาก็จ้าวตาเพียงละอีเสมาจอเลียชิบิยอตุ้มเนี่ยลงนี่ยารอกงอปอมาอมงเดียรีพี่เนี่ยบิยอเชนจานี่เดอลาเปไม่ยารีกงฮารอตุ้มเช้าลาเลยเมสุรากูโจจินบิยอเมียวเล่นบิดามูอทูจเลแอนออเจมชิดโลตุ้มเนี่ยโจตาโอเลเปรองอามาโซยงเกบูเจมชิดโลตุ้มนี่จูเวอีเสเสมาจอจอวังอริชาปูซวาทีมเทฮันอภิวังตุ้มเยาว์นี่ยากงเยปายเนกงยงกามาพเจจิงกงอันซาเจมบิยอตุ้มเมกงทูเลปารี ปากิสาเลยไม่ห่างอาเทนทาราเจ้ากูเจ้าเสียเก่าเนี่ยไม่มาไปกงเดซะจะเล่าที่อันยูจะจีเนตได้ไข่เลยไหมลูกงามเทนทาเกวไม่มาไม่มาปีปีเขาจะเดินยังไงอักว่าจะซีเซนทารามเขาละไม่วันขนาดไหนซะมานี่บ่าวเชื่อพ่อจังนี่เนี่ยจะมาตลอดลาไปอ่ะสุดสวยนี่อะไรเชื่อยังนี่อะจะมาให้ไปเนี่ยสุดอะไรเชื่อตัดที่ยาวเนาะไม่เปลี่ยนเกเรสักเอาไม่มีออกมาบ่าวข้าเขาทำยังไงไม่มาจะยาวเพี้ยปมเปลี่ยนไปไหมลูกเปลี่ยนเกเรลี ข้าก็อยากจะชอบไปเรื่อยๆเพราะเนี่ยบ่มันนู้นมันนั่นไม่เคยจะอยากกูอยากจะได้ยังเนี่ยพยายามตัวที่สองสิบเอ็ดงั้นแล้วต้องเปลี่ยนมุจูซาร์เองไม่ยังสิได้ก็ติดกูเอาแต่จับเวลาคงเดือดสั่งที่โลนี้เนี่ยไม่งั้นนายชาลีไม่มาเทนเน่ตู้สกาวรียาคงไม่หนาวอยู่นี่พ่อสุรินเนี่ยเปิดไลท์ตลอดเว้ยเพียงแค่เนี่ยน่าจะพูดลองตัวสิเกเรย์เช่นเช่นแม่ขนาดกูเรียตัวยี่พ่อสุรินตลอดแค่ซาร์เอง โมเมนต์สุดเร็วก็คงยังติดกับอาจารย์สาวรีจารีโก้ไม่มาเน้นเฉพาะแค่เลยทุกสกาวรีเดียมาคงว่าอพยพกูเสียไม่ยาวเลยไม่มาเดียวเช่นตัวแกเลยตัวใหญ่ๆใส่จีนี่เลยก็ไม่ลงเลยอ่ะลูกตาฉันเนี่ยยังยาวนี่เนี่ยคงไม่เชื่อกันจานี่เลยอาซาบายะก็ยังส่งเพื่อจะก้าตัวพี่ๆเลยพี่เชื่อพี่เบียวอาลูกก็ส่งเพื่อแม่จีนี่ก็เส้นสามยาวจุดเกี่ยวไปจะไม่แม่ไม่ยาวหรอกบ้าง โมเมนต์สุดเร็วก็คงมองตัวไล่จ้าก้าตัวเรื่องอัตราเร็วโหยโหรินเช่นสิ่งเดียวบ้างข้าดูเหล่าเมียเลียชีเร่เช่นเช่นแม่ก็ยังเจ็บเจ็บเดชช่วยใจเจ็บเจ็บสิพ่อมาแม่แค่ยงเจ็บเจ็บยงนี้อ่ะนักแค่มาด้วยคู่ลาบีรอจะมาไหนน่าชงน่าที่กำมือเปล่าข้าก็จะยังตัวเจ็บเจ็บตัวเนี่ยสองสี่ตัวสี่บูดาที่กาวะลูกพี่บีรอเชื่อกูมาแค่ซาดมาหรอแล้วก็ไม่บอกมาหูฟูลาเช่ไม่จะจอมยันน่ะอย่างไต้หวันเนี่ยไม่มาเว่ดีมะไม่มาท้
ောင်ရှင်ကကျင်းဝါနေအောင်ရှင်နဲ့ခက်ခါဘာပတ်သက်လို့လဲအနေသားကြီးအခုမှသွေးသွေးနဲ့ထလာမနေနဲ့ခက်ခါဟာငါလက်ထက်မဲ့မိန်းကလေးမန်းငါတို့အတိုင်းဝိုင်းတစ်ခုလုံးသိတယ်မင်းသားမိန်းကလေးချင်းစာနာမယ်မသိဘဲနဲ့ဖျားယောင်းခဲ့တာဟောဟုတ်လားတနာစရာပဲနော်ခက်ခါလေးရဲ့ဘဝဖျားယောင်းလို့ဖျားယောင်းမှမသိအောင်အသိဉာဏ်တွေနှုံနေရသလားအေးလေရှင်တို့အသိဉာဏ်အကျဉ်းသားတရားချိုးတဲ့တဲ့သူတွေစီမှာနေမှာတော့ခါလေအုံနောက်ရှိရဲ့မိန်းကလေးပဲဖြစ်လာနိုင်တော့မလဲမင်းကွာသူကအကုန်စကားတွေအတွက်အကြီးအကျယ်ကိုမခံချိမခံတာဖြစ်နေတယ်သ
ตู้หลูหลูမျိုးကစကားအကောင်းနဲ့မှတ်တမ်းပါဒီလိုခနှုတ်ခနဲ့ရွှေတဲတဲနဲ့အပြတ်နှိတ်ကုတ်တဲ့စကားရင်းနဲ့တန်းတန်းနေရှင်ဘလို့ဆုံးဖြတ်ပါလေရှင်တို့ဘက်ကမင်းကလေးရှင်ဆိုတော့ကျမတို့ဘက်ကလာတောင်းပြရမှာပေါ့ကောင်လေးကကျမတို့ရဲ့တူလိုသားလိုမွေးစားခဲ့တဲ့သဘောပါပဲဟိုမျိုးကောင်ရောကောင်လေးပါရှင်ဟေးဒီလိုဖြစ်ဖို့မင်းတသက်လုံးမျောလဲမနေနဲ့ခေါင်းကအေးစီစီပဲကော်ဖီတစ်
ောင်းနေနေကြတာပါမဖြစ်ဖြစ်အောင်လည်းသူတို့လုပ်ကြမှာပဲတီဟာရောခကရောကဆက်ရှင်နဲ့ပြည့်ပြီးလို့ဟိုဘက်တောင်လုံးနေပြီလေသူမစကားကြောင့်သူ့မျက်နှာမှာအရေးတမျိုးပြောင်းလဲသွားပြီးတော့မင်းတိထားဘူးကငါအနေနဲ့ခကကိုဆုံးရှုံးလိုက်ရလို့ဘယ်နဲ့မှမနေဘူးဆိုတော့သဘောပေါက်ထားပါယောက်ျားတစ်ယောက်အနေနဲ့ငါဘက်ကဘာနှစ်နာမှုမှမရှိဘူးဆိုတော့လည်းနားလေထားလိုက်အောင်ကောင်းသစ်စာငါ့ကိုကြောကျင်တဲ့စိတ်နဲ့တမင်ဖန်တီးပေးလိုက်တဲ့မင်းရဲ့စင်ကွက်တီထဲမှာမိသွားတဲ့ခကရဲ့ဘဝကိုတနာလို့ငါပြောနေတာဒါအောင်မှ तू ကလည်းဇွတ်ဆိုရင်တော့တားစရာအကြောင်းမရှိတော့သူ့တိုင်းနဲ့သူ့ကံပဲငါအိမ်မှာလာရက်ရှည်များစွာနေသွားပြီးတော့ငါ့ကိုပြုစုကြွေးသွားဖို့ရဲ့မိန်းကလေးတယောက်ကိုမင်းရဲ့တူတော်မှာဘယ်အချိန်ထိများကြည်ပြူပြီးတော့ဘယ်ကာလထိအဆင်ပြေနေမလဲဆိုရယ်စိတ်တော်ရာကောင်းလာကြည်ရဲ့ဆိုပြီးတော့ခခတဖွားဖွားပြောထားတဲ့မင်းရဲ့မင်းသမီးခေါင်းဆောင်ကျွတ်ပြီးတော့ဘလူးမဇာတိရုပ်ပေါ်လာမယ့်အချိန်ကိုငါစောင့်နေမယ်သူကပြောပြီးတော့ခြာကနေလှည့်ထွက်သွားတယ်ဒီမဲ့မောင်မင်းကြီးသားကြီးစမ်းမပါစေတော့စောင့်ပါစောင့်ပါမင်းသွားသေးလိုက်သူကအခြေခံပြင်းပြင်းနေပြီးတော့အကုန်အခန်းထဲကနေထွက်ခွာသွားတယ်။ဂုံကတော့သူ့နောက်ကျောပြင်ကိုကြည့်ပြီးတော့သဘောကျခြင်းများစွာနဲ့ကြံ့ရင်ခဲ့တယ်။ဘယ်နဲ့လဲ?တော်တော်ဤစိတ်နေမှာပဲ။နေရာတိုင်းမှာကိုယ်သဘောကိုယ်ဆန္ဒကြီးမဖြစ်နိုင်ဘူးဆိုတော့သဘောတော့တော့တိသွားရောပေါ့။မုံမှန်ထွက်သွားတာနဲ့ချက်ချင်းပဲတီဟာကဂုံအခန်းထဲကိုဝင်ရောက်လာပါတယ်။ဂုံကိုစိုးရင်တစည်းကြည့်ရင်လေ။မမကိုသူဘာတွေများပြောသွားလဲ။အလကားပါကွာ။သူ့စကားများငါဘယ်တော့အရေးဆိုင်ဘူးလို့လဲ။မင်းလည်းအုံစားမနေနဲ့။ခောက်ထားလိုက်။ "तू ကဘာရဲလဲမမ။မမကိုဘာရဲဆွဆွဲပြောဆိုသွားသေးလဲ။ငါကသူ့ကိုကြောကျင်လို့မင်းနဲ့ခက်ခါကိုဖန်ပေးရပေါ့ကွာ။ကြည့်ရတာမင်းတို့ရွှေတိတ်ကိုမသိဘူးထင်ပါရဲ့။ငါ့ကိုအောက်တန်းကြတာတွေရောကောက်ကျက်တာတွေရောဘလူးမဆက်ကတာတွေရောစုံအောင်တော့ပြောသွားတာပဲ။ तू သာကောင်းကောင်းမွန်မွန်လာတယ်ဆိုလို့ရှိရင်ငါအဆအဆုံးကြည့်လဲအောင်ရှင်းပြမလို့ပါ။တင်းရလေလာကလေးကငါ့ကိုရှေးလဲနှွာတော့ငါလည်းတရွေ့ကြီးပဲပြောပြလိုက်တယ်။ तू ထင်ချင်းသလိုထင်မင်းတို့ငါတို့သိဖို့ပဲအရေးကြီးရဲ့လေ။မမလည်းကျွန်တော်တို့ကြောင့်ဒီလိုတွေအပြောခံရတာကျွန်တော်တောင်းပန်ပါတယ်ဗျာ။ဟိုးမလိုပါဘူးကွာ။မင်းသာခက်ခါနှစ်နှစ်ကကချက်မြက်လို့ဘယ်လိုလဲ။နေုံ तू ကပြောသွားသေးရဲ့။ तू အိမ်မှာလှရှည်ရက်များနေပြီးတော့သူ့ကိုပြုစုသွားခဲ့ရတဲ့မင်းကလေးကိုမင်းဘယ်အထီးကြည့်ပြူနိုင်မလဲတဲ့။မင်းဒါရီအုံးမဆောင်မလား။ဟာခေါင်းထဲကိုမရှိပါဘူးမယား။ကျွန်တော်ကခက်ခါကိုပို့တောင်းမှခရုဏာတက်ပြီးတော့တနာသေးတယ်။အေးပြီးတာပဲ။နောက်မှဘာတန်ညာတန်ကြားရင်တော့ငါမင်းကိုထိုးမှာနော်အေးဒါဆိုအေးစီပဲငါထင်တယ်ခက်ခမင်းစီပဲဖြစ်ဖြစ်ဒါမှမဟုတ်ငါစီပဲဖြစ်ဖြစ်ရောက်လာမှာပဲသူတို့ကသူတို့မာနအကြခံပြီးတော့ခက်ခကိုတားမြစ်ထားမှာချုံနောင်ထားမှာတော့မဟုတ်ဘူးကွလွတ်လိုက်မှာတည်ကြတယ်အဲဒီကြာမင်းလည်းအမြန်ဆုံးလက်ထပ်ဖို့သာပြင်ပြီးတော့လွှဲတာအားလုံးငါစီတင်ပေးမယ်မင်းမမေကိုလည်းအချိုးချောင်ပြောပြထားတော့ဟုတ်ကဲ့မမကျေးဇူးတွေကတော့ကျွန်တော်ဆက်လို့ကုန်မှာမဟုတ်တော့ပါဘူးဗျာတရားကတော့ချက်တဲ့သူနဲ့ပေါင်းရတော့မှမို့သူ့အတွက်ဒီဖြစ်ဖြစ်ကအိမ်မက်တစ်ခုလို့မယုံနိုင်စရာကောင်းပြီးတော့ပျော်ရွှင်နေပါတယ်။မတင်မထားပါဘဲနဲ့ပြန်လည်ဆုံတွေ့ပြီးတော့နားလည်မှုချက်ချင်းကိုချက်ချင်းရပြီးတိတ်မကြမီမှာပဲလက်ထက်ရတော့မှမို့တရားအတွက်ကတော့စုံရောလက်ရောဝင်တဲ့အလားပါပဲ။ဒီအတွက်ကုံရောလေးလေးရောပါကာယကင်ရှင်တဲ့ထထူထက်မြပျော်ရွှင်ပြီးတော့ဝမ်းမြောက်ရပါတယ်။ကုန်းတင်တယ်လို့ပဲခက်ခါကနောက်တနေ့မနက်၈နာရီခန့်ဂုံရုံမသွားခင်မှာအိတ်ကြီးတစ်လုံးနဲ့ရောက်ချလာခဲ့တယ်။ခက်ခါရဲ့မျက်နှာလေးကဂုံကိုအာကိုရိတ်လေးရအထင်သာပါ။ဂုံကကလေးမလေးကိုသနားစွာနဲ့တတော်ကင်းနာတက်သွားရတယ်။ခါကဂုံကိုထွေလင်းတွေ့ခြင်းပဲ။ခါတော့အေးစွန့်ပြီးလှုပ်လာခဲ့ပြီမသိစား။ခါကိုဒီမှာခဏတော့နေခွင့်ပြုပါနော်။ခါရဲ့တိုက်ခန်းကလည်းလူငါးထင်ထားတာနှစ်မစီသေးလို့ပါ။ဟိုခါနောက်ကျလို့ရှင်အဆောင်ပြောင်းပါပါ။ကောင်ကခပေးမှာပဲပူကက်ထိုင်ပြီးတော့ခရဲ့လက်လေးတွေကိုဆွဲယူစုပ်ကင်ထားလိုက်ပါတယ်။မပြောင်းရပါဘူးခရဲ့ဒီမှာပဲနေပါ။တို့အိမ်မှာဘယ်သူမှရှိတာမဟုတ်ဘူး။ဘာမှအာဏာစရာလည်းမလိုဘူး။ခထွက်လာတာသူတို့သိရောသိရလား။သိပါရဲ့။ခညကလေးကဖေဖေနဲ့မမေကိုခွင့်တောင်းခဲ့တာပါ။သူတို့ကခကိုစဉ်းစားဖို့ပြောပါသေးတယ်။ဒါပေမဲ့ခဆုံးဖြတ်ပြီးလို့ရှင်မပြင်းတော့ဘူး။ပြီးတော့ကိုမန်နဲ့လက်ထပ်ဖို့လည်းညင်းပြီးပြီဆိုမှတော့အဲ့ဒီအိမ်မှာဆက်နေဖို့လည်းမလိုတော့ဘူးလေ။သူတို့ကလည်းနောက်တော့လက်လျှော့သွားကြပါရဲ့။ဖေဖေနဲ့မမေကတော့ခါကိုလိုရဲ့အကူအညီရှိလို့ရှင်တောင်းပါလို့ပြောရဲခါကလည်းကြောက်ခဲ့ပါတယ်တယောက်နဲ့တယောက်မုန်းလို့ခွဲခွာကြတာမှမဟုတ်တာကိုမန်ကတော့ဒေါ်ဖောင်းနေမှာပေါ့မတက်နိုင်ဘူးလေသူကလည်းခါကိုမချစ်ဘူးခါကလည်းသူ့ကိုမချစ်ဘဲနဲ့ဘာအတွက်လက်ထက်ရမှာလဲခါဘဝရိုးလိုကြီးတော့အတိတ်ပဲမဲ့ဆုံးမသက်ချင်ပါဘူး
ตอนนี้แม่เนี่ยพี่น้องเนี่ยเหม็นกันเลยกูกงอ่ะแต่พอจ้างซีเนี่ยงี้จีบีอ่ะพี่น้องเนี่ยสิเลยใครจะเป็นเชื่อเรื่องกูแต่จริงเป็นยังไงพี่อ่ะอะคือเอริเอียนเสนอเราใครยังเนี่ยมาเป็นลูกค้าซะเลยฮ่าเอริฟิอาลีจะเก็บไว้ที่ลำมาพอเนี่ยมาดูลุ้นแล้วตัวเรียดตาลีงาลูดิอาโกเลทเทอร์เซียมาลูโรตุ้มยาไอเชี่ยเอามาไม่มีกูว่าเรางาบาดายจะตีกันยาวไปสุดเลยจุยอ่ะเข้าเย็นปอบาดวาซีเนี่ยลูทันลูเลยเชียงกังตัวเลยช่ว
ကျွန်တော်ကတော့ဟဲ့ပပကိုရှင်မလိုက်တယ်တကယ်ပဲခက်ခဲရမျက်နှာလေးကအခုမှလမ်းဆန်းတက်သွားပြီးတော့မျက်လုံးနေရာလေအယောင်တောက်လို့နေတည်မဟုတ်ပါလားခနောင်တော့မရပါဘူးနော်အာမရပါဘူးမတူစားလေခဘဝကိုခပါတာပဲရည်တည်နေတာပါခရရဲ့တိုက်ခန်းကိုလည်းနှစ်စီလည်း15ပေါ့ကွယ်ခတရားနဲ့လက်ထပ်ပြီးလို့ရှင်တရားအိမ်မှာပဲလိုက်နေမှာမလား တရားမှာအမေတို့ကတတခုလေအန်တီကလည်းအေးစမ်းပါတယ်ဖခင်ကြရတာမှာပါသူတို့အိမ်မှာအန်တီအဖော်ရအောင်ခေါ်ထားတဲ့ရွှေမိဆိုတဲ့ကောင်မလေးပဲရှိတာဒါနဲ့ခါရိုပဲတော့လောက်လက်ထပ်မလဲဘယ်လိုစီစဉ်ထားလဲသူကတော့ရှိလာတယ်မှာပဲလို့ပြောတယ်ခါကြီးကြီးကြဲကြဲလည်းမဖြစ်ချင်ပါဘူးလက်ထပ်တောင်မင်္ဂလာဆွမ်းကြီးလောက်ပဲလုပ်ချင်တယ်အင်းလေဒါလည်းကောင်းပါတယ်ဒါနဲ့ခါရောလက်ထပ်ပြီးသွားလို့ရှင်
ဒီကေဆိုခအတက်ကနှစ်ဆက်သုံးဆိုတာငယ်သေးရပါလေခလုံးရင်လည်းဦးမကွာအိမ်မကွာပဲလုပ်ချင်တော့တယ်တရားမမီနဲ့လည်းဖော်ရအောင်လို့လေကောင်ကခရဲ့မိသားစုစိတ်ကလေးနဲ့စူးစမ်းချင်တဲ့စိတ်ကလေးကိုတော်တော်ကြီးပဲချီးကျူးမိပြီးတော့ခရဲ့စီဝါရဲ့အတွက်လည်းပြပြပြင်းပြင်းစီစဉ်ပေးဖို့စိတ်ကူရတာလေအမှန်တကယ်လေကောင်ကသူမကိုအလုပ်တစ်ခုတော့လုပ်စေချင်ပါလေမိုးမန့်ဆိုတဲ့လူရဲ့ရှိမှအပြောကြီ
ตัวมาพี่เอาตัวไปอีเยี่ยยดีเหมือนกันเลยก็สามาเว็บพี่ตัวไปใจแค่มาเว็บพี่จะอุเรอ่างเงี้ยสอนยัดยามาเนี่ยสายเนาะตัวมาอัดวันนี้ช่วยลงจมูกพี่ปีไหนเนี่ยที่อารุตามีเนี่ยนี่จริงก็ปูปีรอดเต็นต์เราลาวารีก็ยังมาลีดาสวยเนาะนั่นสุดตรงเนี่ยช่วยลีเนี่ยเอาน้องพี่ยามาหน้ามีเอาไปไหมตัวกันกว่าจะลบเฉพาะจังพันลาลูกไปชูสายยาเราไหมก็ว่าข้าบังคับเลยพันลายเนี่ย แต่ก็มาเลยค่ะไอ้เจ้าตัวซีเซนเปียออกมาว่าเชื่อชาวข้าบอกว่ามาเพียวเชิญสิ่งอะไรที่เป็นจงนารมาเกิดที่นี่รอเองมาเป็นนานเลยข้าในวัวเขาตัวเปียงเปลี่ยนไปเลยไม่เข้าไปละข้าก็เปียงเปียงเลยเขาเนี่ยเปียงตัวเปียงเนี่ยดูอพอร์ตเกิดไล่ปานตัวเลยไอ้น้ามาคงเลยชงสโซตัวเปียงที่ฮันเนี่ยสวยนิดใจเป็นเสียงเสียงอะไรใจเป็นยามีและเช้าเปลวเลยข้าสนะใจเมย์เมื่อลาส่งช่วยบุซีเซนเปียามีที่ฮันเนี่ยข้าก็ยังและเช้าเปลวกิสาว่าว่ากูเ
ตัวเขาเนี่ยตัวสิสิกากาแต่แต่ไม่มีไปปีส่งตัวเกเรตัวอัตราเมงลาและพวกเขาเนี่ยลิลี่เนี่ยที่ห้างกูคุปเปอร์ซีบีโอต้องเสียเงินไปทาร์เรสโลนกาลิโอที่ห้างเนี่ยไม่ได้ไปไปเลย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 เช่นเช่นไปเลยคงว่ารอข้าด้วยโอมากกว่าเอ็มมากกว่าพิเศษวุ่นวายไปเลยที่ห้างเราเฉยๆไปไม่ได้สามารถแค่จะแค่สอบไปเลยคุณจะทำเนี่ยไม่ดูใจด้วยกัน VCD、DVD、งาสั่งจีเน่ยังสั่งกูบ้าด้วยเพื่อเพื่อนเล่นพวกซีเซนไปเกย์ข้าคุณจะจ้างเจ้าหน้ามาบูฮาร์บ้าข้าเนี่ยด้วยเพื่อเล่นพวกด้วยน่าจะเก่ามาลีเดียวบ้าถ้าเขาไปทางไหนเดย์VCDใส่แบกกูเลยเจ้าหน้าเลยที่ห้าตั้งยังจะได้ยังกับอุซีไปมาโม่เส้นที่ลงเงินตัวมาตีจาวารีเก้ข้าจูซาไปแล้วเนาะที่ใส่เนื้อข้าเลยเทวเอลไลบีข้าจูซาบูไปดูรอเลยข้าอ่ะเนี่ยยิ่งเชื่อเรื่องยังลงอสงเน่ มันจะใส่จีรุยาข้าบอกมาจีมาลงมาเลยข้ามันจะสาวกระโจนไปหาสิเนาะข้าเลยนี่เอาลงทุกๆรอมาบอกมันมาจีรุยาโก้บอกมาเลยเสมอกว่ามีอะไรไปหาที่อันนี้ข้าพี่พี่สุสุและอดีตจีบีโอสร้างเจ้าแทนกงจาราเจ้าก็ว่าพี่พี่ตะลึงและกาบีโอเฮ้มันก็ชอบวันนี้เอาลงเลยมันเข้าเบาค่ะนี่ว่างามวิสามเอาเนี่ยมาลงผู้ลงไปใจไปมันก็ชอบเนาะเนาะ กว่าเล็บแบบจีนยาวที่ห้ามไม่เมเนลิลี่ยาจีโอแต่ว่าจะไปเอาชีนิจารีข้าก็น้องก็ไล่ไปเอาอัดเดนเลสเซียก็ส่งฟ้ามาเว้นไทยสิไปเอาเนี่ยนานยุ่งเนี่ยเข้าจะเกณฑ์ยามาลิลุที่แม่พี่เรศเองก็รอแค่มาไม่เอ๋ที่แม่กับพี่วิดาบ้าฮะไอ้เราเลยมาเข้าเบาข้าจะไปลิลี่ก็จะลีก็จะไปมาไม่เจอหนอระกว่าเสียชดลูกขังกูไปเอาลิลี่ยาเลวินเจ้าวารี เกว่าตมีเย่กระโดดขึ้นไปกระโดดไต่ไปตมีเจ้าเมื่อรู้ส่งสิบีโอคุณรู้แล้วท่านไหนนะบ้าตมียามาจะแค่จีซูใช่ไหมฮึลิลี่อะไรเสกูเวลาไรลิลี่โอกว่ามีมังกรพยานเนี่ยสุภาพบุรุษข้าเจ้าน้องไทยบีโอกระโดดแข่งยังไง
ตัวนี้ยังลงอ่ะกงโอ้จะอยู่ที่กระโดดจากสาวารีกงอ่ะพยองตรงพยองตรงแข่งอยู่ยังกระโดดไปตัวเรียกมาหรอแล้วเอาลีดีจีบีอ่ะสูบไปอยู่สองนิจารีมิงลาเมาเนงโอ้ยังสองลีทุยยานีบีอ่ะแล้วพวกเอเจโก้เจ้ากันเนี่ยพูดบีอ่ะเอเทียลีนเลมันเนี่ยสังโก้ทุยไล่ไปโอ้ไม่ยอมปองใจอาบาสิเหตุแล้วเวบีเด็ดเดียวยอดดราม่าเชื่อสุดที่นี่มิงลาลงกันมางานไหนฟลายเนี่ยงับลีอยู่ดูบีอ่ะไอ้มาจะเป็นนี่ พอจะมาเล่นงานโปเกมอนโลบีได้นุ่นน่ะไม่เปล่าเลยเหรอแม่อะไรนุ่นจะง่ายเฉลี่ยเพื่อให้นิมมุกคิดใช่ไหมเนาะคุณมาติดตัวจ่ายตัวนั้นอู้ฮะคิดอะไรเอาตัวไปเหรอน้ามาเหรอข้าก็จีลาไปเหรอกงทริปไปทายที่เขาเปลี่ยนไปเหรอใส่จีเรกามาเหรอกงทัดทัดอุ่นยนต์ในชารีตัวนี้เปลี่ยนไปก็กงเทนโอบากุสเลียกงอะไรเนเน่จ้ามาอาจจะมีตัวโลเบียพี่อาบารี ทีวีก็กาฟีตาบุฟงเชชินามุกงว่าเสียสละในงานมิสเตอร์เกดาวยังนี่เก็บไว้ทีวีก็รู้ช่างมาลาดีบ้างจะขาดเลยตั้งเงี้ยจะนี่อยากที่รู้ไปเชิงกับสุนิชิจารีทีวีนี่เรียนยากาเนเน่เล่นามุเซมเน่แค่โน่เนี่ยสามารถได้คิดสามชีบ้างงว่าปลาไหลแมกกาซินโอโก้พูดไปอ๋อทีวีก็เอซีซีไปสั่งนี่เลยเด้จ้าอ๋อจ้ากงชิมาลุยยี่ลาชินามุกงว่าทีวีรู้เทมิยาจะมอจิเลยเด้ ที่รีมาเข้าไปก็มีอะไรมาทานให้ดูเช่นนี้ไปตัวเรื่องว่าจะขนาดยังไงในมิจฉาบีอ๋อตัวซาเทนบีอ๋อที่มาทานเราอย่างไรก็ว่าเนี่ยเราเลยเพียงนี้แค่สั้นๆไม่ยาวแต่ชาติเนี่ยมาตัวใจแล้วไม่ดูชีไม่ได้ขนาดสกัดเจ้ามาไปเลยเอเธอร์เลยมาเจ้าลุล่ะไปลาบอยเนี่ยเลยฉันจะมาจะมาว่าสกัดมาเจ้าเสียมือตัวข้าที่ดีไปก็เสียคงมาเว้นทางยังไงก็ใส่จีบีอ๋อไม่หัวจะคุ้นเราไม่จะรู้ว่า ตัวจีวิโอคงจะใจยิ้มสั่งจะมาตัวจีวิเรามาป้ามันไม่ได้ยึดส่งที่อารีป้าเวนี่ลุ้นเฉยมาเลยตัวคงจีนี่เดี๋ยวปองอ่ะอาการยังสว่างเลยมาดูเอาเสียงกังสว่างเลยตัวนี้เราหนีเดี๋ยวมาโดนตารีมานารีมาป้าเวนี่ไปกระดิ่งยิ้มในบ้านเลยตัวไปกระดิ่งยิ้มมุกงอ่ะยันจะเท้าเนเน่ส่งยังหลักชอบชาเลยเด้ป้ามีมาเลยมันไม่ยินเสียงจะคุยตัวจีวิโอไหมจะมาบ้ามาเตะกิ้วใส่เด็ดไม่มาไม่เข้าปุ๋นอ่ะมิสเตอร์เกจารีไว้เลยเช่าจนไม่ม
Tu a chao ni ya ba la so re pong san ne mya khong pin bi yo pa khong twon ne tu ma taik ko ji kaung ne swae saung a ta myo shi ni ba la di lu da sai ta bo da pye wa de lu so yin ba law kaung ma le di chat po bi yo ji kaung ma hm nga ba ri twin ni mi ba le kaung a ba tu ma ma ti ye ko a twi ko sai ta ya ni khan myan myan maung thau lai pi yo tu o tet tet be yin sain pye lai de tu a ro ee ee si si be than kaung ma mi lai yin ne nga yoo yoo ta ta ti chin na ba min kha kha o ba lu ta bo tha le Shin pari ujang zang la mini ale. Kaka letter bibi no. Shin twizen lady mama shoe. Nablio honeymoon twadwabi. Dumyana pyongyangani di dwabi o. Nga ba yisa twizen amale. Mio mania. Mati uli. Shin yomara mobu. Tama kakao gonyamali di alue the botare. Dave. Dave gone bama mbeta fubo. Hola. Dua gulu yodi yet young lady don't say like dao. Go on, set him at the deep you meet, eh? Tabby met those a cow, tea shambo, ion tatani amo. Dime, she and shen, take your ten zimini now. She needs a ma, ba better, male. Tama cacao, then yours and she alone one dancing, eh? Palm your lens a mamma bow. Do say ten tawas, he wrote a cool in a goony big air. Do a pass, he sing yalule, eh? Nalu ludion and let her amo, do a sing yet the la. Dime condesa. Ming up a little set three bees a magua. Nalu Sazaya, Pizon and Ludiago, do pass out lamented Sierra. May old Minton in a Ludiaga, lamented Tim, Nimbe, Mimbalo namely. Go up, but Tama was on a dainty, do Nale the Lushi dog, eh? Oh, the Nasia gong like Delu. Loga ima gets a ma lip young go, namely I shall we go. But then Bora and let her see a malash, eh? Go up, gong opinions or Kaya in eh? Paluma new, da do right net do belly. Tigero kaka, take the Nasia gong and mingleba. Ning you in it, me ba me pia share. Yauta, the young net letter be both season canare. Ari yauta a drabe at the shin be the loo piare. Shinuya season tendaria, do my pure shinzi bao. Araule, pimadene. We ha dined out a cooty ye barre. She a mison pass on it, pupumo ye be canare at Taiwanamo. Tenazin, yeta diario, popoti the yanni a caro. Dario yimiti ulu tendara. Me ba em yetao dao. Maya share lurima, balloon namely, shinsanajili. Shin kazazi name, mam hopao. Through Dralura, we digam hobu, Jenazin, Naledeme. Nago say, Kama, Angi, Pioner, Mimitalia. Let her may yaw tata yaw tata,
ป้าอาจจะน่ามาเลยไม่ยาวป้าก็ยุ่งใส่มุมมาเลยไม่ใช่เว้ยเนี่ยนี่เส้นนี้ร้านที่เอ็งเนี่ยมาเว้ยใส่ยาลูเซนแต่ในยาเนี่ยบอกว่าเชื่อในจันโอลากูเจนสาดด้วยจีบเอาเชนกูเนี่ยตอนนั้นเชนอารมณ์ยาจ้าตัวเลยไหมจะมาดิลูน่าเลยปีไหนนะจะมากูเรียนมีแต่เงี้ยแค่ตัวเดียวแค่ลูกเว้ยจะมาบอกว่ามาพี่ปีนั้นมีอยู่แต่ปู่เนี่ยมาเว้ยมีบุกยาละดิโรอ่างเงี้ยเขากูเจนสาดตัวอ่ะกูมันมีบุกยาตัวเดียวลูใส่จีนี
ตัวเองก็ไม่รู้ว่าเขาจะได้ปังวันนี้หรือไม่กูว่าตัวจีรีก็ยังไม่สนใจนั่นหรอกยังรอช้าอย่างนี้สักเท่าไหร่เจ้ฉันน่ะลงตามาหน้ารีเวพงนี่ลูกดูแลของน้ำเลือดตาบ้ามองมันแล้วก็มาหุ่นชิ้นใหญ่ๆปีนยาวจากมหัศจรรย์เช่นตัวเบาเต็มมีข้าก็เชื่อเลยไม่ทัดชนะเงี้ยไปละเช่นเดิมเต็มมาเนี่ยเชื่อเอาหน้าในเวทีชาส่งเพื่อจีเลยบ้าปัจจุบันฉันตาไรไม่เลยรีอาและทัดชนะยามาละเช่นอะไรสูไม่มาเลยบ้าเพื่อตัวมันเลย เชียวกูจะมาบ้าไปเนี่ยงูจังแล้วเธอจะเอาลูกจะน่าละที่ชาเส้นอาจีว่าข้าก็ตัวชุดเจนาร์เรตัวอะไรชุดเจนาร์เรตุเดียวเนี่ยแล้วเธอตัวอะไรวะเปล่าที่เป็นสิเลยตัวนี้ก็เดียวกูเดียวข้าจะจ้างงี้ใส่จีนมีจารีก็เลยพาเจ้าตัวจะเชิดเลี้ยงเชียนที่มีนี่เดลิสระกูกูมาวิ่งไกลจะตัววะเนี่ยตอนนู้นสิ่งนี้จารีเข้ามาแล้วกูจีนยังได้นี่จารีเข้ามาไปที่รีชาวลากีวารีเฮ้กู สอรี่เฮ้สาวนี่จะมีละแล้วมาจ้างที่เชอเนี่ยจุยลูนี่จ้าตัวละเอาเนี่ยก็จ้างตาจ้างตัวเองสูบยาสิ่งก็รู้ไว้ลงลุ่นเลยอ๋อเอ๊ะแต่ยังนี่ละตัวอาบามันเจ้าหน้ามันเจ้าเนี่ยเว้ยนอกจากมันเสพยาดีเยอะท่าทัวตัวเลยที่รีก็จะอ่อนแรงยังไงเนี่ยโชว์เลยจ้าอาตัวมีวุ้ดลูกเว้ยเฮ้อะไรโหหัวลิตุเฮ้เขาเจ้ตัวเว้ยไม่มีเนี่ยหรอก ตัวพวกเราเล่าหลาเลยนี่เนี่ยสามเจ้าสูบไปเลยหัวกำมะลิกิซาลาไฟด่าละคนในประเทศไหนเนาะที่รีก้าอารมณ์ตีทารีดูพี่บารีไม่เอาเปล่าค่ะที่ใจไหมที่รีก้าเสวยนิสานเองก็อุณาโตแค่ไทยก็ลีดันโตโตเนี่ยแต่ส่วนนี้ของกุญลาสนาเวนิมาเนี่ยมีเสวยนิสานในลามติวแกนี่เป็นรูดบอยอะไรไม่ได้รอชีเลยไม่สานเลยปีเวนี่เนี่ยเลยไรเจ้เฮ้งานนี่เนี่ยตัวตุนี่อ่ะโคตรขาดด้วยกันอ่ะ โตซะมาฮะจะเล่ามาหน้ามูทูนี่รู้มันเส้นอะไรจะมาอ๋อนี่อุจฉาเลยเนาะตัวมาหน้าเรื่องจะเข้ามาบ่เหอะเอ๊ะไหมจะลองลืมอยู่เลยเชื่อมิลูเชนตุ้มยาใช้เกย์เนาะจอบาบีฮะเก๋ๆๆคอฟฟี่มาจู่เลยมาต่อติวก็ว่าสกาวจะเป็นเพียบอ๋อแล้วจะเอาเพียงอยู่ไรเจ้จะเป็นเมย์ตัวเราก็ยังเนี่ยมาได้จะเจ๊ในยาวิวในวิสระก็เทนันสวัสดีเกย์ยารีตัวว่าตัวจีรีก็คงพาตามาเพียงจะมา ตัวเราจะเช็ดล้างไม่นานลงตามไม่ใช่บุหรี่ก็ว่าเราเทียนยูสาเกวารีเจ้าหน้าว่าตัวของเดชสาวสวยไม่มากก็โดนสาวมองเกวารีที่ไม่ใช่เห็นเป็นสาวจ้าจ้าจะใส่เนี่ยพ่อแม่ก็ยังไม่ใส่ใจไม่มาเดียวก็มองเลยมองตลอดจะใส่เนี่ยมาแล้วเล่นเล่นมาเลยอะไรมองจะเอาเงินไม่มาเลยมานั่นเลยสานาจะเดินทางลงตามชีเลยไม่รู้ตัวมันยังเล่นเกวารีแต่ไม่ตัวมันเนี่ยไม่มาเทียนสาวเรียบร้อยตัวมันยังสกัดเรื่องน่าท้ามีเรื่องเข้ามาหรอ ตัวมันยังเกเรไม่ได้ยากจะคุกคือที่เดียวนี่ล่ะตัวลูกแข็งใจเลยอ่ะแต่ไม่ที่คุณลุงอ่ะตัวผู้พูดมั่วยี่ปีเกจใจตัวจะเลี้ยงลูกคนเดียวแต่ไม่มาเลยตัวเนี่ยไปเสียงเกจใจตัวรีจีบเอาให้ตัวไม่สวยบางเดือนนี่เลยตัวตัวนั่นเลยจะพิดามูเอชาอาลงก็ตัวตัวอัดใจมาจะรู้เชี่ยจะตัดลงนี่ตาจะอะไรอ่ะพ่อมาจะรีอาลงเนี่ยสั่งจะแบบเช็ดกงเดียวสาวตัวตัวจีมีอาเพียงแค่ จะไปไหมลูซูรามิวกะทุ่งสังกุลเนตตาจารีตุรีบีบีตัวดีเลยมองดีจารีมาเป็นตัวมาโก้เซเวนสาเคมีจาวที่จะเซเวนแข่งยาวไหมพ่อแม่ก็ยังไม่ใส่ใจเลยเรื่องเสียงเรื่องเมตติเดสานเอตุเรตุมาจามาอันนี้เนี่ยมาตุเรตลาบาจันเอชีเลยอันนี้เนี่ยมาตุเรตเซตันโยชีเลยลุเลสุยามาวังแต่เจ้าเล่ปามาใส่ยามาใส่ข้าข้าวดังตุสียาสวยทุกอยู่ตัวเบียวอาทิตย์จะจ้าชีเลยประมาณจะคู่แผ่นดีบีบีดาวบ่ อะไรกิสานเป็นตัวเบียวข้าก็อ่ะบ่ตัวไหนเงี้ยโดนท่าทายออกมาอ่ะบ่แต่ช้าทุกทุกทุกแขนซ้ายจะไม่ใช่เราเลยตัวบาดาเอออมียารีที่เกี่ยวกับคนนั้นแล้วทำไมไม่กันเลยเดียวแต่ช้าอยากจะเดียวเนี่ยแล้วถ้าตัวจะอ่ะบ่ตัวตัวเองดูปูหลังสวยงามจริงๆมาหอบบ้างอ่ะพี่ยารอเชิญเลยว่าตัวข้าก็ไม่เชื่อบ้างไม่เชื่อเด็ดด้วยตัวบลูมันไม่แขนซ้ายจะมาทีนี้ยามาตัวเมียนุ่นเนี่ยไม่กันเลยตาสวยเนาะตัวสนุนนายมาล่าสุราคู่ใจมาต
ဒီလာမသိပါဘူးတေဇာရာတစ်ခုကတော့ဂုံသစ္စာကသူ့ဘဝကိုဘယ်ရီမြန်စွာဖြစ်စေခဲ့တဲ့သူတယောက်ဖြစ်ခဲ့တယ်သူမကသူ့အတွက်တော့ထူးခြားမှုတွေနဲ့စမ်းကြဲမိမတယောက်လို့ဆိုရမှာဖြစ်ပါတယ်
Tu yang ni mah luri ko nyata soa, tui pita dalah, nale pita dalah sura. Tu korai dah mati ba, tapi me tu maga lempya ke tu dia apa cekeli ye? Tu maga mana tani ye tu sedi, nengye piao piao lagi yari. Ko ne nai senji me yai mau nyata tu me. Cuma kakau nale sana pinai na. Cuma korai le miba nyata cote kaya tu dia mulu babi. Sare sekarang ni ya tu ye nasi wa ma, pete yai keli ye siwari. Tu mamyolai meti ke yari, tu ma bawa ye sepai dechu. Yenge kere ya, miba mnya da chote share tu ma o bazaw mamati, tu atu be tana giu na ta toa kere. Tu soye aku chedi, mimi yingguen chama kalita ya lu tuwe dedon, tu ma garo api mi sura, tapo ne ma be mnyengguen yare bawa, tu ne to dobe kwa chan la wari. Mui ji tana chwe wa mu ma duro ne yao dandu rang shi nian bime, ne da diya ne nui chwe mu ma ro, tu ma pa ma me ya ke wa la. Da zang tu ma ap jo ke ra, loka ma ngui ne ya rai ngu miya nai mu re, teiko mene sa ga ba be. Mi ha le ngui ji o sa pi zong ni bime, ngay ke ya re miya ta ube lula tang ta ke du du. Ka ka ha le de lao pi zong chwe wa re a taiwan ga ni, chi chen miya ta si gu da uti pi toa ke re du du. Nga ga da po po ti ti ya ne re ji bi lu lai mu ri cha re ma, chi chen miya ta ye na le jen na mo go ke yu ma piu mi ke du du li. ข้าซาจะดีอยู่ชีเรนเดินจากใจส่วนยิ่งไม่ห่างเอาน้าเลยที่มีสิ่งเกิดตัวอุบะกงเดสายยิ่งฉันเองมาเป็นจริงเลยอยากชิมเกี่ยมมันมาดีเอ็ดส่งตัวยาเอ็ดสิ่งส่งตัวอาเจ้าอากุโลน้าเลยจะตัวเกเรส่วนอ๋อจะหาเจ้าเจ้าไม่ใช่ปาลีไหมในเมนเลยเอาตัวซาดิอาโอ้กงเดคุโลแม่หมอเดเมไม่ยันนั่งตามมาเอาเนียยอมปีเจ็บบามาลากงเดสายยิ่ง พระเจ้ามาอุ้งอุ้งเจียงเพี้ยเจ้าสุนหาโกตัวน้าเลยตัวเกิดลูกข้าข้าวเปลี่ยนเสื้อหนีบ้ามาละเจนหนีบ้ามาละตัวข้าข้าวเนี่ยสกัดเปลี่ยนจีจันลายอะไรจ้ะเจนทองเตยเปลี่ยนมาสั่งลายยาวข้าข้าเนี่ยตัวเก่าเลยอ่ะพี่พี่เนี่ยมีกูลายเอากระโดดกีฬาจังเพี้ยไปตัวมิงลาส่งจีรัวจังพี่พี่เนี่ยมีตัวเกิดดีพี่พี่รัวรอลูจีพี่พี่บ้ามาอัดวีเดตีเทท้ายมาดูเบนเอข้าข้าวเจียงใจแม่เข้มงวดสั่งสมารี ตัวอ่ะคือเราอาลองก็มีจีสวาเนเป็นนู้นเสพยงใจเนี่ยข้าข้าฮันนี่มันตัวรับเยอะเกินละข้าข้าเราพัฒนาเอาตัวบ่งเนี่ยตัวมีหน้าจีจีเลนเลวดีมากเล่นเล่ตัวเรียนยานาเนี่ยเขายิ่งจะวายตัวเขาได้เชื่อใจเนี่ยตัวเขาเลยไปกู้จีไลไปอ๋อข้าข้าไม่เชื่อเลยใช่ไหมล่ะใช่ป่ะเลยกูแม่ข้าข้าเลยเปลี่ยนจานาเรียใช่ป่ะเลยข้าข้าเองเขาเลยอ่ะอะไรที่สวาเป็นเช่นเอกน่าตัวจีโอเมสุบิโอทัดตัววาย ตัวงี้จีหลานเลยข้าเขาจะเชื่อจีหลานยังไงข้าเส้นพี่พี่สิฉันตายมาละโอเคกูแม่พี่ว่าเองข้าบอกว่าเองพี่เส้นจริงอยู่คุ้มมาซะหรอวะไม่เห็นตาบ่อยไอ้เจ้าที่รู้สึกกามิวจามีเนาะกูรู้ได้ช่วยมีมาเบ้ข้าก็พารู้เลยส่วนเองกูมาหน้าเรียดได้กูมีอะไรกี่เราใช่ไหมกูจะมากูข้าเขาจะบอกเปล่าหน้าเลยตัวเก็บไว้ข้าเองยังลงนี่เดี๋ยวมั้ยยังยังจังเลยพี่อะไรกี่วันเลยวันตาบ่อยกูแม่ข้าจีจุ้มยังยังจะมา มาลูบ่าวข้าก็ประตูมาสู่กูประมาณวิชุเรียนกันจะคู่ต้องทำมีจามาไว้เจ้าหน้ามุติยาวเลยลูกชี้จามาไว้เลยกูว่าตุ้มยาสียาตาอยู่แก่พี่อ๋อกูเสียพี่ยากรรมมันตีเกี่ยวแล้วก็มาวิจิตรเจ้าเจ้าเนี่ยจะปูตัวเรศรักกูจะพบปากบ่าวกูแม่คู่ลุนฮาเลยครับประตูจังเลยตัวเลี้ยวสวัสดิ์เจ้ายังไงพี่อ๋อกูเต็มมือเนี่ยกูเลยเต็มมือเนี่ยไม่มาที่ยาวจังบ่ข้าก็ที่เล่นสอนยังลงวัยตัวยานี่พี่อ๋อพาเล มาที่สาวพี่นี่อะไรกูแม่มาพี่จะมาเอากูแม่กูแม่เข้ามาหน้าเลยสรุปเองมาที่สาวเลยหน้าเลยเต้นเลยมาที่สาวเลยข้าลูกเบ็ดหน้าเสียกางเกงตัวดูอุบากูแม่ยี่ข้ามาพี่เนี่ยนี่เนี่ยเสียจอนี่เกียร์เลยมาที่สาวมวยเกียร์มีบ้าสัวยี่อะไรเกียร์เราไม่เข้าเป้าอ่ะเบี้ยแม่มาเป้ามาคือมาใส่ใจเด็กแค่สู้ๆมีตัวมีเดียวลุ้นเชียร์ไปแม่ตัวอยากจะแค่นั่งตาเต้ยพี่ว่าพี่จะมาเลยเนี่ยจะเดียวเลยเต้ยพี่ว่าจะมูท่าใจเด็กตัวเดีย
ตัวเขากูนี่เกียร์อะไรข้าเสียใจเฉยเวลาเอาเงินจ้างพี่ไปเกียร์อะไรอ่ะข้าไม่รู้ช่วยอะไรไม่好不ข้ากูนี่จ้างรถตัวกูนี่เกียร์อะไรวะด้วยเจ้าไม่ได้สั่งลูกเสียใจมีวะยังชาวอะไรกูไม่เย่แต่กูมีเงินจะเสียท้าไปใช่ไหมดูแลพ่อมาสานามูชีข้าพอสูรุ่งเลยแต่ไม่รู้จะนานอะไรไปรอไปรอว่าเช่นไรข้าข้าข้าสกัดเสียมาไม่เว้นเมียเทอันนี้ไปรอไปรอมาเว้ โอ้ตูเนี่ยข้าก็ไปชี้เจงกันเลยแต่ยังเส้นชี้อะไรตัวเรียบะไปไปส่งน้องคารุรีวิ่งตัวจ้าละน้องจอมมาไม่ได้สายวันนั้นเพียงไม่มีอะไรไม่เพียงส่งกันละไม่ได้สายจะไม่พันดีไปสักวันไม่好不好过吗ไอ้เราไม่ได้สายเส้นแต่ไม่จ้าบ่าวกูแม่ทารีเทียนเรนี่ลูกค้าเชื่อใจเราวะข้าเอสนาโรกูแม่เนี่ยไม่ได้สาวปีเลยสิจะมาเลย
ကိုမန်းရဲ့မာနာတွေကိုရှော့ပြီးတော့လေရိုးရိုးလေးပဲဆက်ဆံကြည့်ပါမတ်သက်စာကိုဘယ်တော့မှအဆုံးရှုံးမခံတဲ့နဲ့မိတ်ဆွေတယောက်ပြန်နားလေသွားပါလိမ့်မယ်သူကကောင်းတဆက်ဆက်ညင်ရင်လည်းလမ်းကြောင်းကြောင်းလိုက်ပါလေအခုကကားတို့ဘာစီဝိုင်းလုံးမယ်စိတ်ကူထားလဲသူကအရင်တိုင်းမဲ့မတ်သက်စာရဲ့ဦးလေးရဲ့ပြည်ပေါ့ခါတို့မတ်သက်စာလက်ဖွဲရဲ့အနေနဲ့လုပ်ငန်းတစ်ခုထောင်ပေးရဲ့ ကွန်ပျူတာစာစီမိတူဆိုင်တွေ့လျက်နဲ့DVD VCD အရောင်းဆိုင်အငားဆိုင်လေးပါအခုခါတို့စတောင်မှလုပ်နေပါပြီအစဉ်ပြေပါတယ်သူကခက်ပြုံးပြုံးနဲ့ခေါင်းချင်းပြလိုက်လေအော်မျက်နှာထားတင်းတင်းနဲ့မထန်ထန်မိမတယောက်ထံမှာဒီလိုမျိုးရရောစာနာမှုတွေအပြေအဝရှိနေတဲ့လားအခုဆိုရင်ခက်ခါရဲ့ညနာလေးကအခါများစွာနဲ့မတူဘဲနဲ့ကိုရထားတဲ့ဘဝအပေါ်မှာကျင်းတဲ့ရောင်ရဲမှုကအပြေအဝထန်လျက်ရှိတာကိုသူသိသိကြကြသတ
Cô mẹ lê khá rõ yếu là lê lưu yà bà rè, khá yên mà mẹ xì bà rè. Cô ái yên bọ, thả nè khá khá yê trái khăn vô. Sao ngá thả rè cô mẹ, hô yên à chê lê chê yê tụ mì nè tụ nè nè nèo thê sù rò, ảnh mà bè nì lê chà rò rè. Bà bè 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 khá khá rò, cô mẹ nè mẹ tư sào xin phí chê chê mà rè. Khá khá, tụ mẹ nào mẹo lên tê chì ngê chì nè xà bà rè. Khá khá yê nè lâu nì rè mà tụ nè gồng tư sào, à xin phí chê chê nè ế chê yào nè nè bè nè bè xì nè rè. Kakao gati mabila bime, kakaru pian dore a tea, do tayagani matapia bene, go the side at Zanida, a dreama, the way lele jenny gibari. Raising yashe, salabi or diesel and lima, mo mane, go the saroni yoga, balut lip down in it, chitu chitomle sura, tam yobi or nasinzi bibaoche, tiane, kakae bawagaro, ye eat a waligo by Saint Dobby Piabari, ayo, sasam in the miri mintari pietari. Moment go the saga, Belushi Sabio second to Azam Lesra, select tissue be vanshe. Moment go the side, tick healiga, Belukim Lesra go raw. Candaya be the Runiago, Sonsi book, Pandi Pigetala, the Runiagawe, he said Palula Romatiba, go the sonnet to ga, Mamioli Mene, now the Saint Taman song drinking up yane. Take on a meti lare, see by long and shanted Uy at the meaning last on my pity. Titica twist on the maro, two baga to ma upon Ali Nigeri at her. Pato da ba agatama machibene, Pagarin jani bari. Jozo ekanduga, to nekum the sao, the wine maveni at tabi giri. Nay also longa, the yote the mari mule pianai mari. Pawe pipi, to garo, to mane sozi at the internet. Nitai nimi robi pipari. To mane saga pioti, to go to pianiladu kanzaira down pity. To our certain be all, to mao no salai bari. Dio tela gondesa. Tumaga, two meon dingam your one in it, she did the anti be your tea. Minute time merely looking in a rea jaume. The town knows a sias gamashiola. They taught him so. Tuma, cut up your lobe, say tema, bao matashi, they mamataro, mingle it up and I marry. Deloso in all, do I lay a tail, my town is off, then lay tea bar on my ball. Ni gong la lo me le, gong lo la bari bin bio la bolo pio ma bimala. Tuma, do pekan in yellow lenzi bio, to do the dashi mori. Tuma shini bonga, to do ti gong na dao, do ni moni midi. A million sanwe palea, we win it, drigare tumaga, didicaro, fresh juice don't it, the masses and whistle it, tatan sansa la bani bari. Coco go yon ti de a jay the dani, co only a she to mamina liga. A kumawe, nika di tati media account. He yes is at Tony Avo Niari. Do up, bama hold it manari so dini zima. Mohari daloni zimaro, tumaga. Is singing and be all pissing out, pi unlo dona in aguga. To my etimari eating the coop your melu pio ame. Shin to mapo mati and dovida. Nali dovi so waro. May walk a cow walk go nali dore. Thank ma, when does ya wash eh? Meow, go, money domela. Money domene to re. Duma, hackneted say ye be all to a tea. Susha to war in your onima, pa a deepery bow in the little matiba. Duaro to peep in a way, sagap your in it, shenu to some to coo at the peep ye when ye young young larago, Kansas tishini bari. To long say when Zazia gown at me mati yone, but out to a tea in Pitana, Pikira valley. Shall it to maw, monkey mabe mahopula. Truno Ua, Kitamia Roti on the young knee side Timmy Dori. Duma Satin beyond the Nalu Dori now Maro. Do away a peep and beyond Billy Bari. Ashia Bari, Pike Pike Valley. A cool meal good Jesu de Amaba. Meo Jesu de Mibari. Titicaro, Duma Shimo, Mios on it. Do an antenem your own in it Motila Bari. Shin la Namiala. Do Miamon Tibio, Cat in the Piammi at Dumago. Nimatilina machine, yaw, Tibonsali and Aguema, Imitan Yu Pianbio, Nimari Sita Shita, do Nale gave it a day. Gumanabao, the Gabionia.
เมื่อเราเว้นมาบางแก่กูเลยทำไมอยู่ใจเอาอีเดียมาเว้นบางตัวมาบ่คือข้าเลยตู้เชิดตัวเนี่ยเป็นสงสีลมเลยไม่เอาเจ้าตัวเนี่ยไม่รู้เรื่องมากูป่าวเลยเมื่อพี่ตัวมีเว้ดูยังรูปพี่ลาเรามาหรอชิคกูเข้าใจจะพูดลูลาเราบ่แต่ถ้ามาจะข้าเล่าตัวชิคกูเข้าใจพูดหน้าบ่เนาะข้ามีอะไรสักอย่างตัวจะคุ้นสูงยิ่งเสกุมาเข้าใจจริงๆเป็นประเดี๋ยวตัวมากะที่จะใช้มาหรอเอ้าเสียกันแล้วเอาไหมตัวทุ่งสันตะเพยงี้นี่จริงกับปูบาร์
ဒီတော့ဘာလို့ဆိုရင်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 ဒီတ
ดีที่ข้าจีมอดูกะตัวเว็บเช่นเดียวคุณรอเลยตัวมากะกลิ่นที่ยาวลุ่ยเสียกาวในเบียนเองแฟนสุดองเนี่ยมีมาเซซันเวสตาทาวิเม่แต่จีเอปงจะมาเป่าเพนเนี่ยไม่เงี้ยลีกะเลดี้จีตัวสไตล์แฮนด์ทูทาร์ตเลยเพนีบาร์เลยไปเลยไม่อยากโกนเงินใจอยู่มาลุ่ยเราละไม่ใช่มาอูเชื่อลุ่ยเราเลยเนี่ยจะมาเอาจีเลยมาไม่หอบูแต่เขาจะมาตีเมย์ดาวกูจีเลยกูว่าพี่ลุ่ยจีเลยนายมาเลยเมย์บอกมาเลยกูลงเกลียดชีอาไปเลย ไม่อยากทำเองเลยพี่เนี่ยแต่พอจะจีนเองกูว่าอยากจะเลยเว้ยเมย์จะเอาแม่เดียร์ไปช่วยตีกันยากเกินจะจังเลยป้าไปนั่นนี่เราเอ็งว่าจะเอาไปกูไม่แน่ไม่สิบเพื่อนชิมละเชื่อจะมาทำในแค่ไหนลูกหลานสาวเลยเชื่อกูเชื่อเป็นไม่ยอมเนาะจะมาเชื่อเป็นเวียนเจียนลูกหลานเชื่อว่ามีทุกเป็นก่อนเนี่ยผู้ผู้มองในมามหัวบุลูลูจะ respect ชิลาไปอ๋อไม่ยอมเนี่ยยี่เดือนนี้พี่เว็บเจ๊ดีพี่เอาเลยตัวเรื่องชนิดกูโยดีอะไรแกบอกตัวมันนี่เนี่ยแค่ยังมีเพียงแม้ตัวน่าเลยวะรีตัวต่อเลยจะเชิงเชิงพอคงจะใส่ไม่แน่กูยังน่าเลยมูรีที่แทบปุ่ยอยากรีใครมีล่ะแม้จะเชิงเชิงบอกแล้วจะนี่ยังหนีมาเว้ตัวข้ารู้ทันตัวเลยพี่ไปข้าอยากเชนิโกที่จะน่ากัดจังก่อนที่สานเนี่ยเป็นตาด่าจังจะเอาหน้าคุณเนี่ยข้าจะยาวตัวเกลี ข้าก็ตู้กางเลี้ยวชิเมยันนี่ไปเองกูช่วยไปยอดตัวเกลี้ยข้าก็เอาตู้กางเลี้ยวชิเมยันนี่ไปเองกูช่วยไปยอดตัวเกลี้ยข้าก็เอาตู้กางเลี้ยวชิเมยันนี่ไปเองกูช่วยไปยอดตัวเกลี้ยข้าก็เอาตู้กางเลี้ยวชิเมยันนี่ไปเองกูช่วยไปยอดตัวเกลี้ยข้าก็เอาตู้กางเลี้ยวชิเมยันนี่ไปเองกูช่วยไปยอดตัวเกลี้ยข้าก็เอาตู้กางเลี้ยวชิเมยันนี่ไปเองกูช่วยไปยอดตัวเกลี้ยข้าก็เอาตู้กางเลี้ยวชิเมยันนี่ไปเองกูช่วยไปยอดตัวเกลี้ย
ตัวอ่ะยองๆเนี่ยเว้ยคะๆขอยานาโกไล่ปาเกยอะไรติอาโรเอ็งลีอ่ะตัวหาตัวตะเตยเยลีဖြစ်တယ်အဲဂွန်ဖွင့်ထားတဲ့အေးစိတ်နေတဲ့အေကန်ထဲမှာသူ့ကိုထိုင်ခိုင်းပြီးတော့တိအာကိုတော့ခေါ်လာပြီးတယ်တိအာကလည်းသူ့ကိုဘွားယူပဲနှုတ်ဆက်တယ်ခါကိုမုံမဲကိုထမင်းကျွေးမှာနော်ပြင်ဆင်ထားအောင်ဥမာခဏလေးစောင့်ကိုမန်တို့စကားပြောကြအောင်နော်ခါကစိတ်ချလက်ချထားခဲ့ပြီးတော့နောက်ထဲကိုပြေးဝင်သွားတ
ဒီကနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုပြပြပေးမယ်ရှင်။ဒီကနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုပြပြပေးမယ်ရှင်။ဒီကနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုပြပြပေးမယ်ရှင်။ဒီကနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုပြပြပေးမယ်ရှင်။ဒီကနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုပြပြပေးမယ်ရှင်။ဒီကနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုပြပြပေးမယ်ရှင်။ဒီကနေ့ကျွန်တော်တို့ရဲ့ပုံစံလေးကိုပြပြ
ตัวเจ้าหลังเต้นเลยกูมันมีมีเอ็กโก้ยช่วยเสร็จเลยเบี้ยน่าสาวให้ตัวจังกูบาดาเปลี่ยนเนื้อละ ก็มันมีมีเอ็กโก้ยช่วยเสร็จเลยเบี้ยน่าสาวให้ตัวจังกูบาดาเปลี่ยนเนื้อละจันนี่อาเปี้ยตัวอ่ะมองแค่เบี้ยก็ยังพยายามเกิดลูกเปลี่ยนเยอะจ้ะอ่ะคุณจิมาตัวจังเปลี่ยนเบี้ยอาหน้ามีอะไรที่เกิดสุดตัวเนี่ยสาดูเกียร์มาพี่เลี้ยงมูเนี่ยสาเกียร์กูบาดาอามาวะโอ้ไอ้ดวงอ่ะกูว่าใช้พยาเกียร์กูมาเอามาแม่เวมแคมเน่ใช้พยาเกียร์ลูกเปลี่ยนตัวเกียร์ลีเส้นอาเจียนกงที่สามมาป้าเปลี่ยนมาไม่ใช่บ่าว
ကိုကငွေနဲ့အရာရာကိုဖန်တီးနိုင်လိမ့်မယ်လို့ထင်ခဲ့တာတချို့နေရာမှာငွေရဘလို့မှတာမသွားဘူးဆိုတာသူကကောင်းကောင်းပညာပေးသွားနိုင်တယ်ကိုတခုအံ့ဩမိတာသူလည်းတိတ်ကိုကြွယ်ဝချမ်းသာရတဲ့နဲ့မာနာရီလုံးဝမရှိဘဲနဲ့တာမန်လူသားလို့သိစံနေရအောင်ပဲဒီဟာကဒုတိယဆက်ဆံငင်းရင်နဲ့အဲ့ဒါလီလီကြောင့်မှာ လီလီကငယ်စဉ်ကလေးကမိဘနဲ့မနေရဘူးမောင်နှမတာကျန်လည်းမရှိရဲမမဟုတ်ထမ်းမြက်ရှင်ဝန်လာအောင်ကိုကိုကိုယုံကြည်စိတ်ရှိလာအောင်နောက်ပြီးတော့ကျန်တာတက်တဲ့ကိုချင်းစာပြီးတော့နားလေတက်တဲ့သူဖြစ်လာအောင်လို့လေ့ကျင့်ပေးထားခဲ့တာကိုမုံမှန်ပြောသလိုမမအရန်ကိုလူသားဆန်နေလီလီကိုလည်းတော်တော်လေးကိုတွေ့တာပါတယ်လီလီကိုစိတ်မချတာနဲ့ပဲပွဲလွန်တောင်မှစက်မတက်ဘူးအလုပ်လည်းမဝင်တာပဲကြည့်လေမမစာလင်းသ
sih kuluar lo luna di tradi mati cawe, dona ya biro sih tuh bima siapa nyuwe. Tuh sekarang hoti haga tapa cawe yo tahan esibari, aku lo le syaga lapa telen lo bala kong tersaye, terus buat cawe romawe kakak jong le sana uyang labiyo. Me, pari tapa cawe cale, kau le biar cawe. Mama acang makwa, kumu mae mama aku masih awe menti lo an oni ya, mama dah sih kulu sih luna di tradi mae. Tua time biar me, ke, la, teman buat senden pipi no, teman way mati ha mimi kulai tu yari, mama nama si si jajang teman bom me ya bene, ini jenis si yang muda mici ba, tu yang no piaga le, kau tu saru tu way jajang gua tu jolio amon jene, tu lu piaga raga, tu mae cewa muri mapa, pay sajane mapa, jenah ada de si jajang gua adika piaga raga sili, tu ye kaya mao, luya pa jajang piaga mle, ti jaraga ro, jenah ada de jajang mpiaga ma ti cawe piade. Oh, kau tu sahye. Luria mungkin cakap tu cawe cima biasa cawe. Tuh biasa angle, mungkin angle luria bawa masih dengan sihat cawe. Kau ni mungkin pilih buat cinta milu cemar. Tuh biasa ni malah kakak ni tiaga. Karena tiga lelaki nusa biasa nak terlalu boleh. Tetapi kakak pejali esih cawe. Tiaga ni nama kakak abah jenama yang luria jadi cendana. Jadi jadi sih ni cawe. Kakak abah lau cekin juga le sura. Yang jahat pun emak biar dia tiba. Tuh dah so kakak abah rumah di luar jenama mahu apa. Kakak lewe biasa mama mahu apa. Aku lor kakak ni nali ale. Lor kakak mak yang kau cek mana niaga yang sih tarik luar dia bongsan tiwa apa. Alwa tuhan itu ni dah terjawa. Asisten terjalu le soanya isu asam jual esih jarago jinne. Tuhan tu sendiri aku pin teri alam ini. Raga kau tersalah lelup betul sih orang maleli. Tu yang ni kan saja dia caca tengsel matan ni cing malo. Tu mana sekarang piaya buat senjaya ni. Jadi urua leku berpani esoya aw. Moyan ni kan susu pihak mainnya nyop ni ni. Luangkan sebuah lewa. Di cing malo tu mana aduk kopi tanya yang pelak kau malai. Di kau iya tidak menisa fusra tu dia. Pakai pihak cuaca cibok sompian lagi oh tu le dia. Tu mana lekai phone na bagu lulu ni bida pihak ni ni. Tepat ko lawan tu asam malo tu yang ni terjadi kau ni wari. Di cing tu mana pari lo ni malai, cing garo ni le nai lawu di time no yau bida mari. Hello, kau tu sampai ni wari. Ho, tu mana pihak cobi. Lihat ha, mampiang mama lo meme. Jemu tu saya sama musia dan lagi pihak wari. Amnya semua seni kemari terdong terjawi me. Tu mana garo airlaw cobi amuri mapa. Tu ha, tercep pentas seni biro. Kau tu sa, cina wa. Tuh mabe ka, show dia adan desi dua biro, kena jama, senja mi dua bong ya biro. Baile, si muman suwe lula. Kong tu sa dua dawe, datang le dua dawe ni awo. Ni sama awo, si apa kisah ni cuma siu fongsa ya le. Biar dia mabe ka biar sya dua le. Dah, air lau le tuzan le kisah mahu bau, aku balau ni le. Hmm? Tuh maga, cina ye show dia mikongo, awo dua dulu kita dua le. Kanamnya adan di biro phone ni ma, adan show adan aku adan dah jani yari. Nampak hingga ni adan aku ni adu. Di ma moment, siapa cakap di belu web yang macam shock meyau no? Siapa cakap ni tipu ni ludi yang hau bau? Cuma ni ma aw, dia kau logo isi si logo jaya. Cuma siapa ni ma pihcing hau bila? Ha? Ni om kanali phone macam ni om. Aku mahu, tu mahu itu pora aku tu ga, jadi yang nanti tu akan cipari. Lepas ada tu, tu mahu ga tu aku tidak menyongsi nanti lah web jadi. Tu mahu betul demi ada, akan baca tu memilihnya. Lewat dari nampak ni net cengkeh lari lu temui usaha bong jari. Tiada kong tersahe. Air laut ramai menyongsi ni adalah tu ga tu mahu lembaga pihak jari. Mahu bukong tersa, melawat terlalu ni bi.
Cô đi lâu lâu nhớ mà hoa bảo, cô ấy lâu thì ao đan lên mà chào. Mấy thế rồi lâu mà hoa công thế sao? Thì chỉ khu lọ thì chào dùng bì bà. Từ mà ở đan thấy gì đó bì họ, cha bà lọ, cái khu phong sơ trả bài gì sao này? Cô mấy hồ có phi tao phụ phim mà lâu bà. Bài ấy, oh, very wonderful, ha, đây bây giờ xem giờ rồi. Cô mấy suy đi học chuyện tâm này, lấy khen bì bà là công thế sao? Thì chỉ là cà phê bù bù lì tao lụi chán xem gì mấy chị mà, cha thì u lù lên như này trái mày đi, hậu trả mà là. แล้วแค่มาก็รู้เนี่ยจ้าสังเกตดีนี่พี่แต่เชียงเลี้ยงเปล่าเลยอ่ะก็อยากกันเลยจะกูแล้วแค่มาเนาะชั่วโมงเลยก็ฟีเตอร์ชนิดอะไรแม่ไหมอะกูต้องพิจารณาเองก็มาลาลุเส้นร้านเลยอ่ะตัวมาก็เทนทาร์ทเทกูเป็นเลี้ยงอยู่ได้เอชิโอชิจ้าเป้าหมายตัวเว็บอีกอ่ะก็เว็บมาทาร์ทตัวแม่ตัวทับอีกอ่ะตีลายอะไรฮ่าพี่มาต้องบ้านเนี่ยใช่มาไม่ต้องมาเป็นมาต้องเลยก็ต้องใจเดียร์ช่วยบ้าเส้นจีแม่เนี่ยบ่ชั่วโมงเลยนี่อ
phong bay lại bì ó cá tổ dù bị chết trên mạng thua là ghê đấy. Gary Sirio play lên lâu lại nhìn thấy miêu cho rồi thua bỏ lại tất chiến thành trăm mà tôi cố lại lên miêu cho lại à đấy. Em nhớ được gì Egon phun ra cho tôi cả đi đi cà rô mà phun cho cháu về này mẹ này cũng chả biết ó. Lát sau em nhớ lại mua nhà này khách sự sự phải lấy cô đó xu xay này mang là ghê đấy. Tôi bảo mà đi lột cái mà miêu phải mà đi cái vụ bả. Lúc đó lấy sai này mà miêu này đi lột, lấy này đi lột lột phải biết ó. Xin không đàng cả, nhưng nhìn nhau phải này chân cả, tôi cho cô lấy phải gì cái khách sạn miêu phải bả đấy. Mà nói mà bảo về này, nó lông ta xin là tất tần này chỉ lại để cà mà ó. Anh lông cô tất đang tất đã xí đoạt ra cô, tôi khách sạn phụ đoạt bị. Tết chết là để cà mà nói sự ra, ở chợ trại, bà má ở đâu mà về này, bố biết gì để cúp phải đoạt đấy. Cô ấy mà nói khá là cha cái bà bị công tử sai, theo mẹ trên lòng ta chỉ em yêu cô tết chết đấy. Từ xíu nào cháu đoạt đấy cả, từ mà ở sau ấy trên lòng má xin tết rồi lại nhà đấy. Từ mà từ lúc trước phải tham gia bây giờ, từ mà giao này trang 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 vào đấy. Giá thì ưu đồ anh nhà trang, từ mà cả lấy thằng này về lấy tiền này, cho tôi lấy cho tôi bán lại này. Từ mà thà ra trang coffee để uống này, sandwich bạc này lấy trang thà ra uống trưa đấy. Từ trưa đó, phía mà thà về từ mà ra cà rốt, trước khi trưa phía thà bị ra trưa đấy. Từ à, nhà bị ta coffee uống ra trước khi lau thay yên này, cô bà ta về nấu ri tất cả ri thay sạch phía phía nhà đấy. Từ mà từ coffee phía này vào đi xả chi yên này. Xin chào là cô bà ta tìm lâu phụ này chú ý nó. Mẹ mẹ, coffee trên xin tạo em mấy coffee ở bố gắng mà tìm ra về. Right, xin lấy cô bà ta rồi chào lâu thả mà bỏ. Phía hoa anh cô đã trả bà mà mà xíu. À lâu mà mẹ về lâu bì, cô chẳng đi cái lý lưu về kêu sai trẻ. À là thấy rồi mà hậu tìu xe. Cô mẹ à cô bèn bí ở bí dụ này là sao mà nâng lâu. Chứ mà mẹ mà xíu xin chí quên bí ở bí ở mà hậu bù nó. Xin mẹ à ta xin ở bí dụ này là xin lý này xin mẹ ở bên này khám nhà chế sâu lần này bí dụ đấy. Xin bèn đuôi gì dàm à. À bí à nì bà lý ưu bí mẹ mẹ chạy trẻ sâu bí ở xin về bí đoà bù là. À mẹ tìa xí bù là. Mẹ mẹ mà bí dụ này bí đá lý xin thân thả mà là. Mà lô ưu lý. Chứ mà bí ở mẹ nè mà là. Tụi má biểu thật lâu về, tụi đại khám mà mẹ mẹ ở trước thay bí ở mẹ sân xa kê vụ bà. Mẹ mẹ mà chơi hoa chân ta mù rì ở bí xì thật lâu, khá anh dạ lưu rì lê tập bông trở bê mà. Chơi anh tên bê em bí xông lê xì đê, bí dù yu yà mẹ tụi rì bí xông xì ra cháu, tụi bà mà lô bí xì mà lô bú lô tê kê bê ở trí đê mà, ở rì trái xì kê vụ bà rì. Em ổn xì à càng là ổng gô tụi má gà tụi xây gô phân anh xoay xì đê. Tụi má gà tụi yên gô thâu chân phọc nhân anh em nhau ngôn này chì bí đô. Tê kê rô ở rì ở trí à tê gô mà rì xì. Tao thì mình lại đi đến mua mì bao hay gì, ba này mà chủ ăn những gì xin này này. Mì bao này ở tại chỗ nào để khám mà? Tao thì mình biểu số đi đến mua bốn bao lô này. Xin anh xem mình mà ăn luôn bì xong này trên tháp này. Ba má tôi tao mà trong xe đây tôi biểu số mua chắc. Cô ta anh khảo khảo biểu số mua về bốn lô là mà ba. Xem mình mà ăn luôn bì xong này rồi mà. Tao ấy kêu xe mua bì bao lô ở đây. Hậu đề công thế sao? Cô ở đây có một chuyện mì cái gì quá? Cô bảo mà mình đang tụng nhà xe về nhà cái đó. Cô ở trên bì nhà công mà lên nam lên. Cô mà mẹ mẹo mẹn phía thật lù, chân chân nà kìu sai tạm nhu mẹ xì kìu. Cô đi lùm nhu mẹ trí trái kìu. Chứ mà xì ổn nà lì tỏa bà vi, trí kìa nà xìn xìn tàn chì viên lạ rè bà nguyên chân chàng lè bà bà rè. À cú xìn tì tỏa anh bèn nò bò, lò kà yì mà dù rè xòa lè bà rè, bì nà nà mà khè kè ra, khè kè rè ị yào lò nà nà, bò trà yè tù yè gàng bò xìn. Mẹo tì chì xù trà mà rè gong tì xà, mẹ hà cô trà trò ẩm hàn tì yào tì miên xì kè tù trà ụ bà. Cô mẹo chất rè, bì yò lạ thà chân nè, cô khuyên phiêu bà gong tì xà. Cô nà lê tòa ra nè trả lời xa rì, cô chất điều sắp bí ổ nà lê bí bá lụ nhé chân yé khen bí á xì. Tù mà yếu tìa ngài mì tòa tà lụ, nhà lông ngoài bí ổ tây xì xô á tòa ghê rì. À xa rò, chất xa gà bíu bó yu yé chân mì xì bí mì. Tù mà nè xa gà rì bíu á rì ạ kà mà, tù xì tìa tìa mà khan lại nô bà.
ตัวมาเอาชุดเด็กชุดสีดีอ่ะเช่นเนี่ยมาสักแค่ไหนมวยพาเลียชีบีอ่ะเช่นหงมาเพียสีเซนเนี่ยชีดีตาจูดลูกบ่าวไปปลุกมาตามยาสีมียาวะจ่าลีจ่าลีตัวมาเรียบร้อยแต่ชาเมงกลีเดียตัวจวบปลุกมาไม่ใช่ไหนน้องสุราเลยตีลาลีเพียดีตัวมาตัวจวบตีกูรู้อะไรวะรีตัวน่าเรียบร้อยแม่เดียวตีสีเกลี่ยเช่นเนี่ยไม่มากะกงตัวสัตย์เดียวเทิดาชีวารี ซีซูตัวฮาลากงเดซ่าทำมาโหจากเกจมีพียงตัวเรือลุเชนตัวฮาลาไอ้ลุมิโอลงมาโหดาวรอกูตันเนทเทปิโอหลังเยาวารีแล้วมาแค่ไหนเดียนจังซีซูพิวิโอกูเชติโอยองบีบากูบัวมาไม่อยากเชิงคงเสือลูชาสวานเนทเชคิอาร์เอปัจจัมมาอุซงเชตัวกงเดซ่าเมเนจิมาเชสุราโกน่าเลกีราวะตัวมาตัวมันจีเบคาวิโอเงจินีเอ๋อเบียมากะมัวพบเวจ้าลาบิพีดีลีอุ้ยมาเอซีเซตไอคาลาเรมูตันลีบีเนอดูเบียมบากูเงจินีเอตัวมาเย่ปีไทมีนาลีกะ เพียงน่าสายลูกบ้ามาชามาดูเบนเน่นุ่นยันพี่อ๋อชอบสนิทตัวมาพี่น่าเอาแต่สิ่งสิ่งจริงมาตัวมาเอาไปลงมาสโลนายน้องมามาหกผู้สุรากูตีจ้าตัวพี่พี่บารีมามีอะไรสวาเวตัวกงเต๋อเต๋อเช็ดตัวเกลี่ยกูบ้ามาพี่มาพี่รู้ละชิมาบ้าพี่พี่ว่ามาเลยเชื่อพี่ว่าน่าท้องนี่อาเวอซ่าฮ่าปงสันลิโอตัวจะรอลิโอเต๋อไข่ตัวยารี นักแข่งชนชนเลี้ยวมาป่วนจะเป็นเพื่อนไปเยอะตัวมีสังเลี้ยวไปเยอะเพียวตัวให้ปงสันเลี้ยตัวนั่งลงดาวจะต่อรีเต็งไปตัววารีตัวมาอุจิยาระตัวสีสูบมียาบ่าวกูบ่าวไปลุตัวบ่าวทะเลกูเส้นสายไปเหมือนมันละตัวมาตัวไม่เว็บเยอะจริงเนี่ยฉันรู้อย่างใจจะเลยจะไหนใจเนาะสาหร่ายจะมาเอาไปลุมาลีบาลีเนี่ยกูรอเลยเช็ดเจเลยยงจริงจริงกันดาฮ่ากว่าไอ้ยังหายไปมันเปลี่ยวไปเนี่ย อะไรไม่จริงนะผู้ส่วนกูไปรู้เท่าแม่มเลยอะคู่ไปดูเท่าเท่าแม่มละไม่ได้ไปตลาดกูมาหน่อยอะไรหัวไว้มาลุ่มเยอะแค่ไหนกว่าตัวมาตัวปูยังก็สุดเอ็ดจังเลยเนี่ยเนี่ยสังเกตจีจีซูพิวพิวเนี่ยสังเนี่ยเต็มทุกวันในกองเต็มสายใจกูช่วยอะไรไหมเกี่ยวกับตัวว่ารอเชื่อไม่เชื่อจะเป็นแม่จะมาเชื่อเด็กพี่น้องไหมแล้วสัตว์ตัวเชื่อก็ฟิจัยแม่สูบพิวจะมาอุจิซาสก้าขอบอยู่อะไรไหมไอ้ลมหอบเบาๆลูกแบบพี่ๆกูรอแล้วแข่งไ
ngoài thì thằng này bị mổ, tôi gặp bị nhà xe lai bị đó, tôi mang nó gần để phi lai là cái gì đấy, mổ phụ về thì ông mà tôi mang này được phi tới bên sau lai là lão, tôi bảo ông mà cái bia xe này chỉ nên mới xí cái bao, à cứ mà về lúc này chỉ nhà đào rồi cũng như xem bị đó, tôi cố tôi sẽ cho này đào lúc nhà này bị họ khen xong mới đấy, sẽ cho này về cái đó thì lúc mà lúc này phụ mà cho xem cái bao, hey, biểu hiện đi, cô bên này xem ra mà này, anh này tự tin, ha, mà nó bảo này quá biểu cái bao.Tôi mà gà dì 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 phiang sạch sạch nè, gà bò đập bì rò, tôi ở lại chàng lì lì lâu khát nâu sạch bì rò mong trò tòa rì. Tôi rò, tôi mà gà lì hò đợi trình hà nì chô quyết bèo quyết tòa rì thì, nhìn mò chì sù bì rò chân yên nì kì vò rì. Tôi mà chè gò bài sàn bù sù rà, tì trọ mà lời gù mèn tù nà lì bì mè. Tôi mà nè vì à mà thật sài nò, bà lâu bè khát kì vò dì, tù chú sà tòa mà bì vò rì.không bao mà tôi ta nên thấy cô đi đi khai lão bây giờ mà xem nhiệt vụ bả trên này mà ở dưới đây mà muốn chơi luôn đi đấy nhà ông này mà tôi bảo như đi áp tham chơi luôn mấy nhà bả nó lâu nay mà lấy về còn tôi chân này mới bị chém mà đấy tại vì mẹ còn mà sống theo gì bảo tôi chẳng dưới mình khai khai như nào cả còn dưới đây ba là đấy à khám nhà xóa khai khai ở biểu kê sáu giờ đấy lấy lấy ở biểu kê mười sáu giờ đấy tên nghe chân yếu thì họ ở biểu kê sáu giờ đấy giờ này mà.Còn ông nào nên lòng đá gà, dì dạy lòng xoay lìa xì đi. Còn nào lòng đá gà, tụ ẩm mẹ nèo bió nì mẹ khen xa tì xì thà bì mẹ. Ông nào gà rõ mà tên thổ sổ rẻ ạ trì xông phía chá. À chênh chênh phí xì bí rõ nè xì lìa xì đi. Khá khá ổ rõ tụ lạ thẻ nì lùm nhạc ảo kê trên kê rẻ công á. Tụ yên ạ trà dì dạo mà nà mô thu dạo nèo bió bì rõ. Vô vi xào xì kê rẻ công á.Tôi chân mi đoạt ra chân tôi biết cha bị đó, con hiện giờ hiện mà sai gì ra, khắc khai em nhận nào biết cha đấy, cái lý mà lý á, con không biết chuyện sao mà lấy, chỉ tới lúc lý sao cái tia gạo biết lúc miếng sao mà lấy, bà mắm biểu cha đâu, tôi rồi, sao mà đối chân rồi này, lúc này gạo này con hả, tôi nhà lúc em biểu này vậy vào, tôi biết chân sao gạo tận này mà, con nào lúc nào được khổ lúc gì biểu tôi cái nhà bị phía bên mẹ, lão sư tôi biết tận nào ấy chứ, con muốn xin xin lên này thì ngẫu đầu thành cái nhà bà ấy.刚你来，母鱼该看你两张，用这副来没骗来闹吧？丽丽我讲用我这片照张表皮哦，一样的麻烦，讲先来那个嘞。那是工业看上这家了，阿龙的微笑哥，看这家端的皮子来张片发的。这家靠等着，我应该不等别来吧的。看这家我分两头个，吃耍到香烟地里吧，地里个一样不嘛，表皮暖亏的也跟我，也老有经验嘞。嘿，这老倒霉，请你送你回来。
งานนี่ยังเย็นตัวนะลิลี่ก็นิ่มก้าวลงเอ็มมาลูกเปลี่ยวไหลลูไหลล่ะจ้าตามมือจู่เหตุแต่ตอนนี้จะกูมาพิมพ์มาหน้าบุรีเท่าดามายไปลูกเช็ดจ้ารอทีวีฮะก้องกระเจมบอกเวนทายเนตแอนด์ออมมี่เดย์ก้องยังปองเซงกาเล่เช็ดเชียวเวนนั่งชงจ้าตัวรับเช็ดเดย์ทีวีก็รอก้องยังแข่งซาเจดีพูดแอนด์จ้าบุสิกูบิดาเช็ดจ้ามูก้องแข่งซาทำยังรีก็ก้องเชียงพูดจ้าเช็ดไหลเดย์ทีวีก็เซ็งเวนจ้าหน้าช่างบิดตัวเรียกเข้ามารอ เนี่ยเลยเหตุที่เจ้าหนี้ยามีบ้ามาไม่ใส่โมเมนต์เนี่ยค่ะที่เจ้าชุดดูเรื่องโมเนี่ยเขาเคยทำมาไม่好的มาไม่好เลยเหตุที่รู้อันยังมางะไม่ใส่มาอู้ฮะที่รู้ที่เกี่ยวกับโมเมนต์เนี่ยเขาเชื่อโมเมนต์ตัวมันไม่ดูรอดเว้ยเนี่ยเขาจะเล่าจีบยานี่ฮะตรงใจฉันมีรู้มาไม่好的ตัวตีมานาจีเลยฮะโอ้เนี่ยเขาจะเกี่ยวกับเราที่เต้นเราดันนี่มาบ่ตัวยังเล่าตัวตัวมานาอยู่เขาว่าช้ามาไม่好的เนี่ยเลยฉันนี่ทำไว้สิโรปีวิบ่
Matiu ha, nga sei de tei bio show twin ye. Awe de ne yao kana lao twa chen ne ha. He? Nga ne siu la ra ai chang la byo ma lo he. Nga ka lo a le twa ma lo nin lai ma la. A ra la me ya. Nga ma kho tha ra cha la bi. Nga deo the mo ne o pho la sat da. A sa ro ne lou shou ni ya ne lai chen ma lai ma lo nga twin ni ya. Di bon dai so yin lo nin lai ma ma la. Ba he phi phi bo ha. Nin sei pho daw ma a man me lai ma la.ဟွန်းတကယ်လားလိုက်မယ်ဟဲ့ငါလည်းခင်းမထွက်ဖြစ်တာကြပြီနေ့ကနေပဲသွားကြမှာမလားဟွန်းအပန်းဖြူကိုသွားမှာအပင်မမခံနိုင်ဘူးအဝေးယူဝဲဖလိုက်နဲ့သွားမယ်လေဟာဒီကနေဟဲဟိုးဘောဟဲဟိုးမှာသူတို့လာကြလိမ့်မယ်အပြန်လဲဖလိုက်နဲ့ပဲဘောငါခဲဟိုးကမြန်မာလေးကြောင့်ဆိုတော့ပူစရာမလိုပါဘူးနေလိုက်မယ်ဆိုလို့ရှင်မပုံတင်ကောင်လာယူတာဟုတ်ပြီဟုတ်ပြီပေးလိုက်မယ်ပြီးရင်သွားမယ်နေ့အချိန်န
ทีนี้ก็ไม่ปองเดียวไปรับยันตัวจีมาหรอกคงดูเรื่องมาตัวว่าเวียงลาเปียมาเลยปลุกเลยก็ที่ก็ว่ามาตัวเนี่ยกันแล้วอย่างนี้มีสิ่งหรอกล่ะคงตัวเปียสิ่งหรอกเนี่ยมีแต่มาคงใส่ใจจะฟังอีจันเปียสิปลุกเลยก็ที่ก็ว่ามาตัวเนี่ยกันแล้วก็โน้ยเอาเข่าง่ายสิบพี่เจ้ก็แล้วมีเลยอ่ะเอ็มแทงกูอีจันตายแล้วเราไม่เมย์พี่เจ้ทีนี้เอ็มมาเนี่ยเข้าว่าเลยยันอาบูอาหน้ายาละองกูเอเจดีจีเนี่ยคือใส่ไปอ่ะเอเวจีวันจ
ဒီကနေ့ကျွန်တော်တို့ရဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်ပရိသတ်တွေဒါမှမဟုတ်ဆုံးတော့ဝဲလို့ဖို့ကောင်းတယ်အယောင်တိတ်မပွင့်လာပဲနဲ့အုံဆိုင်မှိုင်းညွနေရဲ့ရာသီဥတုကဖော်မဆောင်လွမ်းသူရှင်ကိုပို့လို့ပင်တရားပြီးတော့တန်တာစီကနာကျင်စီပါတယ်သူ့ကိုတနေ့မှမေးမရပါကြာလေပို့လို့လွမ်းနေတာဖြစ်ပါတယ်ဂုံတော်ရာကိုလေးလေးမှလွှဲပြီးတော့ဘယ်သူမှမသိပဲနဲ့လေးလေးတယောက်တည်းကိုဒါက
ที่จริงตัวคนนั้นลงตาเลยสูนเนสวาชมีตัวเก็บไว้ตัวเนี่ยวิ่งเอาทั้งหลายเก็บไว้เมื่อตัวเชี่ยวกับเกลือแดงนี่ยังไม่ใช่เบเน่เนี่ยอาจจะมาตัวเย่ปงยี่ดีตัวเย่สกัดแต่นี่ตาใจยังไม่มีบาร์เลยก็ตั้งแต่ตัวชูสวาจีเดียมีลงนี่จะน่าจะเจอตัวสกาวิ่งอ่ะอาศัยเดี๋ยวยองจีมีเย่ใจยามะกงอ่ะพะหูแม่ไม่ติดโซเทงก็ตัวจังเลียชีเลยเที่ยวเป็นยี่กูมีบีอ่ะหูตาวน้ำยาริสีกูงี้มอลียชีเอกงอ่ะ น้าป้าเสียข้อแต่ตะกุจ้าสักคะแนนเลยจีไรเด็กขามาโร่เทมันมาทาร์ตุดียาวไว้เฮ้ข้าข้าเขาเจอแม่ที่สักข้าข้าวะฮึบลูโลดิโอยาวละเลยทุ่ดีมาชิมเอาบลูตีเลยจารย์ยาชิมันจีบ่าวมาเอเอเยจีเอาไว้ข้าพี่ว่าไหมมามาจีโอป้าจ้าอยู่ที่ทุ่ดอยาเลยสัวข้าตีไว้มามาโนพี่ข้าเอาป้ามาทงมาพี่ว่าไปไหมเลยมามาบาริกันจานี่อะไรสัวข้าตีเอ มามาในข้าป้ามันจะเสียใจแบบนี้ชีวิตจะต้องเล่าที่เช็คเงินนี่ตัวจ้าจะย้อนยันลงดาวที่เอาการหาเลยรู้ป่ะมามาในกูแม่เชื่อตัวใจไอ้เช่นส่งเงินทำไม่รู้ว่าข้ากาวะปีรู้เช่นที่ฮะกูแม่มาหน้าจีรุ่นไอ้สวยแม่ยาวช้ากันที่เอาบ้ามาเอ๋มามาเอาตัวที่เกิดเชื่อจ้าวะมามาเจ้าแม่กูแม่พยองเลยตัวเกล้าวะตัวผิวเปลี่ยนไปไหนนะมามาไปชีวะเอ๋มามาเจ้าพยองเลยอะไรรู้ที่ยังไอ้เชื่อกูเลยมามาไปปั่นสายเต็มมาเอ๋ ข้าเองเนี่ยมาไอ้หลงว่าไม่ใช่มามาไม่มาไอ้สิ่งนั้นเลยข้าจะต้องที่แม่พี่นี่มาวะอะไรจะบอกมาดูวิธีสื่อสารมันในบ้านเนี่ยมาเอ๋ข้าตีเกเรเชียมามาคงจะสาบงจะอยู่ไปข้ามยังไปยังสิเอเชียมาไปรู้มาดูวิธีส่งมันในบ้านเนี่ยช่างมันพี่จะได้เห็นสายนั้นส่วนเชียมามาพี่ไปข้ามยังจะเนี่ยรู้จักเจ้าเด็กกูแม่รอตาเรียวจังเห็นสายนั้นส่วนเชียมามากูแม่จะดีจะมาช่างพี่อ่ะแต่ที่ไหนลงเนี่ยเนาะนี่บ้างข้าตาเรียว ข้าก็ยังเล็กอยู่สวยอยู่สกันทาร์บิโอตัวเย่หมู่บ้านยังเลี้ยวเพียงบิโอข้าเลยมาเอาเชยหลุนอะไรนี่เลยตัวอุเบลีมาสิเดี๋ยวมาไปด้วยนี่มันเลยข้าตีเลยป้ามันมาใส่หัวมาคุณแม่ข้ามาเชื่อผู้สูงยิ่งแม่
aku dia lulu dan yang sesi ya mama. Aku mah aman dah wen kaya. Mama usah tu kaya, aku mana tu bawa dunia. Aku mah aman jauh dah mama wen sih ni. Kau ah tapi aku cakap yo, ni mah tu wen sih mama wen. Kau ah kau mian aku di cakap cipi yo. Mama mah yang lah. Mama aku mah tanya ni ni sih. Aku mah aku sih yang mah. Belu? Mama lu ni aku sih mian lah mian ni cipi. Mama kalau tu ada surat titi cipi, aku mah kau ni lah tu ada ni. Lama mori yang tanya lu kau sih cipi yo, asih dan cipi tu ada. Tadi so tu bermala, aku soyan yang lain. Asih ni kau mala, aku yang gongsi oma. Mama kau ni jalan lain memahu lain. Lain mabo, tu aku bela masih jalan lain me. TV kau ye kunyi muzak, kencing lu cari lemah nasau, gongu cecah me yang lain deh. Gongu apa ni risi webi o, jenai mah bau memetik tersu tonyenga. Sekarang mampu naik no bau. Tu jauh kuda tu sudah begini, kasi mah hampir masau naik me. Tidak sih ni jalan lain. ตัวกงเตะฉลาบไว้ตัวบลูปงจะมีเนื้อตัวใหญ่มาเลยลูกจะที่ที่มีเนื้อทางเกิดเนี่ยที่แกนั้นตัวใหญ่เตะเฉยมาหรอจริงๆมาทุกทางไม่เพี้ยดีตัวกงมีเนื้อกามาจีกุยตันยิ้มยันลงนี่เนี่ยเงี้ยจีเดียชีบไว้กงก็สิวยาวเลยใช่อาจจะเป็นเช่นนั้นเป็นมาเลยใจยังไงอะ ตัวอ่ะป้าใจยามาจีจีมาไม่ใช่ใจอันตรายใช่เช่นตาตัวไปไหมไอจีเจสิบุกยาร์เอกูนั่งลงดาวรอตัวที่ตัวมากงว่าสวยไหมป้าเลยกงว่ากูใจยาร์เอกระบายยาร์เอาเมียนจะน่าละใจยาร์เต็มมียาวาวข้าวที่ตัวละเชื่อว่าเนี่ยว่าใช่ไหมเนี่ยแล้วน้องชอบไม่เอาข้าน่ารู้เชื่อกันยุ่งมาไม่ใช่จ้ากงยานาก้าพี่น้องสิบเจ็ดเชื่อเลยตัวกระเทียมเบียกงมาเวทไทยเนี่ยสวยออกมาเจนไทยในใจกูจะไปเอาตัวนั่งลงคงแตงกูน่าทางไหนเจ ตัวอ่ะก็อาจจะเต้นจริงเลยไอ้หน้าก็อ่ะตัวยังเล่าเวทตัวโจ้พี่แค่เนี่ยเส้นไปอ่ะเชื่อหน้าเราว่าเต้นคงเลยที่นี่มาเก่าเนาะแต่แกจะมีเงินทุ่มมาพี่จอมเองที่เราเชื่อจะมากู้ไปไหมเชื่อแล้วแค่มาละตัวอ่ะบ้ามาพี่มาพี่ไหนไม่เนี่ยก็คงต่างเงินนี่ไว้ตัวไม่ยอมไหนของเธอมาเองเชื่อได้เส้นทางมันนี่แน่เนาะจะมาลูเรียนเส้นมากู้จะมาเชื่อใจลูมากู้ไปอ่ะจะมาเสกู้ไปอ่ะลิลิเวชีไปลูเรียนมีเงินเปล่า ตัวเมียนาก้าลามิ่งปงเนี่ยเว้นป้าตัวไปกงละลีริโกสุกันละยี่เนี่ยกงจะเก็บย้อนยาละอ๋อบอกอากูเวสีโทรมาเกล่ะฮะกูอากงว่าเลยกว่ามันลูกป้าเนี่ยเชื่อสิ่งไอเชื่อตัวเนี่ยแต่กูตีแค่ไม่บอกตัวอาเชื่อเมื่อสัปดาห์อีไลส์มาแล้วกงอาบ้านเล่นจีโมบีอ่ะแค่เนี่ยมาชีดันนี่สิวิตัวเกลี่ยตัวอากงเสียทุ่มเอาจะเก็บไว้เจ้าตัวตลาดรับย้อนจับบ้าง กองเล็กๆก็ใช้ยูเพนซีไปอ๋อตู้เย็นก็เนี่ยมาเทไปอ๋อแต่สิ่งที่งี้ใส่ลูกตาหนีไปกองที่เลวไปปาทุลุเลยเอชเดียบอยู่ในเนี่ยตู้จีเรียมาช่วงมาทุนนั่งเก็บบ้างเอชเดียสุราเอ็งโอเชียเล่กองตัวมายองนั่งเชียเล่กองลาไปตู้เนี่ยกงอาซาดูสิงเกลิกะมานารีมงเดียรีแต่ใส่มูรีมาแข่งเซมูรีเนี่ยพี่เนี่ยเก็บไปอ๋อแต่เนี่ยมาเช้าตัวมีซาเล่เมลุมาจุยเก็บบ้าง อะไรอย่าอารมณ์ขวานชาวตาบีใจมาหรอแต่ส่งตะคุ่ตาจวนใจยิ่งเข้าไปอะไรอย่างก็เขาอย่างในมาชีเร่ตัวจะใครมาเร่ตัวสารตะคุ่เว็บเข้าไปพระเดชมีเช่นจวนใจยิ่งตัวตัวสารสุดวุฒิสารลีเอสติมายน่าสังเกตเข้าไปสติมายลีอาบริตาจีมีเรื่องทารีอะไรไหมจะเกี่ยว happy ending เพื่อจะยาสติมีเข้าไปเช่นคงจีนุบกเขาเนี่ยสารลีจะบอกกูพระเดชจะอยากแข่งสารน่าสังเกตเข้าไปเช่น นอกจากนี้จะได้รู้ชนิดยานิบิโอคู่ลมโยเช่นของจีนุสยาเกาหลีสแลนิโกสแลปิโอเดนเซปิโอมาพิบารีแต่สามารถมาเรียนชนิดลิโกสับสไครน์เนี่ยโน้ติฟิเคชันข่าวลงลิพุ่งเก็บไปบ้างเช่นนอกจากสแลนอันตรีมาเลยประเทศจีนเนี่ยยังเลยเปิดส่งด้วยจามารีอารมณ์เมจะมาจะนิโกกูจีกูจีทารับไปสั่งตอนนั้นจะว่าสิเช่น